Hello, Alangu Minglava Uswa no consider Lubade. Dini Mingla Nije Mahopi Mele, Chino Dilumu, Song in it. Recording in progress. Pasta Unando Daye. The now song he is in my General Dilumu. Power Queen Yard the John Pia, Jesus of Gucci Bade. Assistant Masak Kin Lima, Jan Sadomia Tapago, Papia Lubade. Yama Tinai Sudo Salanjan Hai, they at the Senate Chow and saying Agu, Papia Lubade. Salanjan Hai, they at the Senate Chow and saying Tara Pia Shido Nai, Mimi Tan Shin to do it. The Chinayadi, a poo Gila E. ကျွန်တော်နောက်တစ်ခေါက်ပြန်ဖတ်ပြချင်ပါတယ်ထာဝရဘုရားရှိတော်၌မိမိတန်ရှင်းသူတို့၏တေချင်းအရာသည်အဖူးကြီးလာ၏ဖတ်တော်ကျမ်းစာတော်မြတ်ပေါ်ဘုရားသခင်ကောင်းကြီးမြတ်ချပေးပါစေ I want to read a Bible text before we start. We can see in Psalms 116 verse 15. Psalms 116 verse 15. Precious in the sight of the Lord is the death of his saints. May God bless you all. Do you know the Patwaro Jan Saro Me Atai? Pia the King Etan Shindo to Miagu this the Chin the Pia the King the Tampuchila de Lo Pia the King built had a die to know Le Pastana no diet. The now song case in ma to know. Ayan Tampushi de Ayan Ning Chade, Chis La Soro, ye, Olo Pokai Pet, ye, the Chin, Sui Mew, Pit de the Pasano diet. Oh, now song his in ma, Paya the King Aludo die, Pus on Basilo, Mita Pusu Tong like by there. Who ching ma assistant Sapuyan. Upon so don't be poyan, they cadoya siaji, pasta ushanta, the Setway Tana Communication Department Director Ma, Sound Pasta Shanta Gojo, upon so don't be poyan, you soon Amanate for Vade. Shoot down Java, though. Take on the Bonai, shoot on Mudo, Papia the King. Russian Pia, post on a Mudo, Chizudo Jambe. Minema, Mammy Mene, Cricket night if your dog get door. Sonoro chicken, Deja Bado, Russian Taji, Pasanando Diet, funeral service season go. You get the pillow chamber dog. Piadi Pajao, Russian go, Chizu Chamare. Papia. In a minute, Tamiroya, the whoop you go with chain, funeral season of crochet, County Pit and out of Buba. The season ma, away to Ajame, crochet Tadami, the house, the tiny like crochet people, cheap it and out of Buba. To the pin, and yet to meet Azumiale, a good chayma, one edgy quema, chepare, Kayamo, crochet pia, Maza chain up pin, chaying to meet Azuko. နေသိတော်မူပါဘာပဲဖြစ်ဖြစ်အခုလိုခင်ရတဲ့မွန်ခင်ရတဲ့ဖခင်အနေနဲ့ဤကဲ့သို့ခရစ်တော်၌အိပ်ပျော်သွားခဲ့တဲ့နေရာမှာဘာပဲဖြစ်ဖြစ်ပရောရှင်ဖျားရဲ့အလိုတော်ကိုဝန်ခံနိုင်ဖို့ရန်မှာစပေးသနာတော်မူပါဒီကိုပြုကိုးဝယ်ခြင်းအစီအစဉ်မှာလည်းပဲကျွန်တော်တို့အနာမဲ့အထူးသဖြင့်အားဖြင့်တော်၎င်းမိသားစုများအတွက်ဆုတောင်းပေးခြင်းအစီအစဉ်အားဖြင့်တော်၎င်းအထူးသဖြင့်တရားဒေသနာကိုရှင်းပြသွားမဲ့သတင်းစကားအားဖြင့်တော်၎င်းဆင်ရသူမိသားစုကာမကမျိုးသားချင်းနဲ့အတူဒီကနေ့ဇွန်အားဖြင့်ဝင်ရောက်ကြတဲ့သူတွေအားလုံးမြတ်တာပြတဲ့သူတွေအားလုံးအတွက် correction ကောင်းကြီးမင်္ဂလာဖြစ်စေတော်မူပါအဖဗျာအခုအာမီတို့ရဲ့ဒီဝတ်ပြုကိုဝယ်ခြင်းအစီအစဉ်ကို correction ဖျားလက်ခဲစကအနာမှာတဲ့တန်ရှင်တော်ဝင်တော်အားဖြင့်လမ်းပြပို့ဆောင်ကောင်းကြီးချပေးသနာမှာမိကြောင်းမြတ်တော်မူသောခရစ်တော်၏မဟာနာမမြည်ပြု၍ရိုသေစွာဖြင့်ဆုတောင်းဆက်ကအနံ့ကြပါလေဖဗျာအာမင်အာမင်
Amen ကျွန်တော်အဖွင့်ဆုတောင်းပေးသွားတဲ့တေခါတော်ရဆရာကြီးပါစတာရှိုင်းတာကိုထိုးကျေးဇူးတင်ပါတယ် We are so thank you for the opening prayer by Pastor Shanta အခုချိန်မှာကျွန်တော်တို့တခြင်းအဖြစ်ဒီဂုံတော်ချီးမွမ်းဖို့ရန်ဆန္ဒတော်ရဲ့နောက်ဆုံးခရီးမှာတခြင်းနဲ့ဖခင်အလိုတော်ဝန်ခံဖို့ရန်ဆရာမချင်းတဲ့အဖွဲ့ကိုယုံကြည်ချူနာမ၌ဖိတ်ခေါ်ပါတယ် Amen တခြင်းအဖြစ်ဂုံတော်ချီးမွမ်းပေးသွားတဲ့
ဆရာမချစ်နဲ့ဆရာမတူဇာလွန်ရဲ့ဆရာမ Gracie ဖွေးရဲ့အားလုံးကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်စီစဉ်နောက်တစ်ခုမသွားခင်မှာအနည်းငယ်ကျွန်တော်ဒီအစီအစဉ်ကိုကျွန်တော်ပြောပြလိုပါတယ်ကျွန်တော်ဒီအစီအစဉ်တစ်ခုလုံးကိုတွားပြီးတဲ့နောက်ပိုင်းမှာဒီဆရာသားကိုတတိယတဲ့အကြောင်းကိုကျွန်တော်ဒီလောက်ဖော်ကိုက်ဖက်များကနေ၎င်းဆွေမျိုးများနေ၎င်းကျွန်တော်တစ်ခုနှစ်ခုစီပြောရမှာဖြစ်တဲ့အတွက်ကြောင့်ဒီအစီအစဉ်ပြီးတာနဲ့ဆက်ပြီးတော့နေခဲ့ပါလို့ကျွန်တော်ဥစွာပြောချင်ပါတယ်ကျွန်တော်အခုချိန်မှာဒီပါစတာနန်ဒိုဒါရဲ့အမှုဆောင်တဲ့အထုပ်ပတ်တိအချင်းချုပ်ကိုပါစတာဦးကနေထန်ဆွမ်းစနန်ကတို့ပြောပြမှာဖြစ်ပါတယ်ပြီးတော့သူ့ရဲ့ဒီဆွေမျိုးအရင်ပေါ့နော်သူ့ရဲ့ဆွေမျိုးမိသားစုရဲ့အထုပ်ပတ်တိအတူချုပ်ကိုသူ့ရဲ့အမျိုးရင်းဖြစ်တဲ့ပတ်မုံကနေပြီးတော့အချင်းချုပ်အနေနဲ့ပြောပြသွားမှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော်တို့ပါစတာဒါပူရဲ့အဖေပူအဲနိုးကနေပြီးတော့စကားပြောနိုင်မယ်ဆိုရင်တော့တူတဲ့အချိန်ပြီးမှဖြစ်ပါတယ်အဲ့ဒါပြီးတာနဲ့ကျွန်တော်တို့ဒီကျန်ရစ်သူမိသားစုအတွက်အထူးဆုတောင်းပေးဖို့ရန်ကျွန်တော်မြစ်နာနယ်စီဖြစ်တဲ့ပါစတာဥဂင်လမ်ချင်းကိုကျွန်တော်အထူးဆုတောင်းပေးဖို့ရန်ကျွန်တော်သူ့ကိုကိုတောင်းထားပါတယ်ပြီးတာနဲ့ပါစတာဒါပူရဲ့တာကြီးနဲ့အဖွဲဒေါက်တာခိုင်ဒေါက်တာခမ်ဖန်ခိုင်တို့ပွဲဒီ Thailand Boglet Asia Pacific International University အနေပြီးတော့သူတို့ဒီပါစတာဒါပူရဲ့နောက်ဆုံးခရီးမှာတချင်းတပုတ်နဲ့သူတို့ချီးမြှင့်သွားမှာဖြစ်ပါတယ်အဲ့ဒါပြီးတာနဲ့ကျွန်တော်တို့ Union ဥက္ကဋ္ဌကြီးပါစတာဦးတီမိုတေမူနာပေါ်ကနေပြီးတော့တရားဒေသနာပြောတော့မှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော်ဒီနောက်ဆုံး benediction မှာ pastor မုံထည့်နေပြီးတော့ဆုတောင်းပေးမှာဖြစ်ပါတယ်ကျွန်တော်အစီအစဉ်နဲ့လူတွားပြီးမှနောက်ဆုံးခုနပြောသွားတဲ့တတိယတဲ့အမရတဲ့စကားတစ်ခုနှစ်ခုလေးတွေကိုကျွန်တော်ပတ်နိုင်တလောက်ခုန pastor လတ်မျိုးပြောသွားတဲ့သူတို့ဒီ funeral service ကို grab site မှာအစဉ်ပြတဲ့အချိန်အထိကျွန်တော်တယောက်ပြီးတယောက်လဲကြပြီးတော့စကားပြောခိုင်းမှာဖြစ်ပါတယ်အခုချိန်မှာသူ့ရဲ့တသနာမှာပါဝင်ခဲ့တဲ့အထုပ်ပတ်တိအတူချုပ်ကိုပြောတော့ဖွင့်ပါစတာဦးကနေထံကိုကျွန်တော်ယေရှုနာမနဲ့ဖိတ်ခေါ်ပါတယ်Kisa Asia Anmio Mai point với bảo mai Gabi sa dar po pa san nang do da a chang ko pyo me so cho nó taဝန်ရှိလာလို့ကျွန်တော်နဲ့လည်းအများကြီးတွဲတယ်ဆိုတော့ကျွန်တော်ကိုအင်ရှင်များကရွေးချယ်လိုက်တာမှန်ကန်တဲ့အရာပဲဖြစ်တယ်လို့ထင်ပါတယ်ပါစတာနန်ဒေါဒါလာ1988ခုနှစ်တုန်းကျောင်းဆရာအဖြစ်တာဝန်ထမ်းဆောင်တယ်အဲ့ဒါဘယ်မှာလဲဆိုရင်တော့သူဇာတိမြို့တဲ့ဒီမြို့မှာပဲ Royal Zat ကွတ်မှာ Adventist Anderson Adventist Seminary ဆိုရှိတယ် AS အဲ့ဒါမှာအခုချိန်မှာ grade 11ရှိဖွင့်ထားတဲ့ကျောင်းဖြစ်ပါတယ်အဲ့ဒါမှာသူကတာဝန်စတင်ထမ်းဆောင်တာနှစ်ပဲထမ်းဆောင်ပါတယ်1988တုန်းကစပြီးတော့နောက်တရက်နောက်တနေ့1989အထိနှစ်အဲ့ဒါမှာအကြောင်းစာလုပ်တယ်နောက်တနေ့ကျတော့တဲ့ဒီမြို့မှာပဲစကောလာရက်ကွက်မှာချီချပြီးတော့အဲ့ဒါမှာတ
တရားဟောဆရာတနည်းလုပ်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာ1991 92အဲ့ချိန်မှာဆိုရင် Upper Myanmar Mission UMM မှာအဲ့မှာရုံးမှာ Office Secretary ရုံးစရေးအနေနဲ့စတင်အမှုထမ်းဆောင်ခဲ့ပါတယ်အဲ့ဒါတနည်းထဲဖြစ်ပါတယ်အဲ့ဒါနောက်တနည်းကြတော့1992ကနေ1998ခုနှစ်ရှိအပ္ပမြန်မာရုံးမှာပဲ accountant အနေနဲ့တာဝန်ထမ်းဆောင်တာ6နှစ်ဖြစ်ပါတယ်90နဲ့ခုနှစ်ချင်းဖြစ်ပါတယ်အဲ့ဒီနှစ်မှာလဲသူမြောင်းမြမှာကျောင်းပြန်တက်ပြီးတော့ BA religion ပြီးဆုံးပါတယ်ကဲအဲ့ဒီနောက်ပိုင်းမှာ accountant အပ္ပမြန်မာမှာလုပ်ပြီးနောက်မှာ Central Myanmar CMM ကိုပြောင်းသွားတယ်သူပြောင်းသွားတာက Trisra ဗန်ဒိုင်းမို့လုပ်ဖို့ဖြစ်ပါတယ်အဲ့ဒါ2000အချစ်ဖြစ်တယ်ဆိုတော့9နှစ်တာဝန်ထမ်းဆောင်တာဖြစ်ပါတယ်2000ကနေ2005အထိမြန်မာယူနီယံရုံးမြန်မာနိုင်ငံတာသနာဖွဲ့ချုပ်ကျွန်တော်တို့ရဲ့ရုံးချုပ်မှာ assistant treasurer ဘန္ဒာထိန်လက်ထောက်အနေနဲ့ဘန္ဒာရေးမိုးလက်ထောက်အနေနဲ့သူ3နှစ်လုပ်ခဲ့ပါတယ်2005ကနေ2015အထိသူရန်ကုန်ယူနီယံရုံးချုပ်မှာပဲမြန်မာနိုင်ငံတာသနာဖွဲ့ချုပ်ရဲ့ဘန္ဒာရေးမိုးအဖြစ်10နှစ်တိလုပ်ခဲ့ပါတယ်နောက်2015နေ2016တနစ်ကတော့အရှိတောင် South East Mission SEM မှာဘန္ဒိုင်းမို့တနစ်လုပ်ခဲ့ပါတယ်အဲ့ဒီနောက်မှာရန်ကုန် Adventist Mission YAM ဒါမှမဟုတ် YM မှာပြောင်းလာပြီးတော့တာဝန်ထမ်းဆောင်တာဘာသာရေးမှုဖြစ်နေထမ်းဆောင်တာ9နှစ်တိဖြစ်ပါတယ်ဒါကြောင့်သူတာဝန်ထမ်းဆောင်တဲ့တက်တန်းဟာ33နှစ်ကျော်ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဓာတ်ပုံတွေ့တဲ့အတိုင်းပဲပါစတာရာပူကပြုံးဆွန်နဲ့ပဲကျွန်တော်တို့တွေ့ရတယ်မိဘနှစ်ပါးနဲ့ကျွန်တော်စကားပြောတဲ့အခါသူတို့ကရန်နိုးညံ့တိမ်မွေ့တဲ့အတွက်ကြောင့်ခင်ဗျားတို့လည်းမယားနှစ်ယောက်စကားများဘူးသလားဆိုတော့ဇနီးတွေကဘာစကားများဆရာရှိမလဲတဲ့တခါမှစကားမများပါဘူးတဲ့ခင်ပွန်းတဲ့ဆရာဒါပူရဲ့ဖခင်ကလည်းကျွန်တော်တို့လည်းမယားနှစ်ယောက်ကစကားများတယ်ဆိုတာတခါမှမရှိဘူးတဲ့ဆရာဒါပူကတော့လူများကရန်ဆိုင်လဲရန်ပြန်မမူဘူးမတုံ့ပြန်ဘူး EECC နဲ့ဆရာဒါပူနဲ့ဘယ်သူကရန်ဖြစ်ဘူးတလေမီးလို့ရှိရင်တော့မရှိပါဘူးတဲ့နဲ့လုပ်ငန်းမှာကြတော့တိကြအချင်းမီတာဝန်ထမ်းဆောင်တဲ့အဖဖရားရဲ့အစီခံတယောက်ဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီလောက်ပဲပြောပါမယ်တို့ဒီသာသနာထဲမှာလှုပ်ဆောင်တဲ့အရာများကိုအတုပတိအချင်းချို့အနေနဲ့ပြောကြားသွားတဲ့တိခါတော်ရဆရာကြီးပါစတာဦးကနစ်ထံကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်တို့အတူအမဲရှိတော်လဲပဲသူဘယ်လိုဘာလုပ်ခဲ့တယ်ဆိုတာကျွန်တော်အခုမှဆိုရင်ကျွန်တော်အကုန်လုံးသိရတဲ့အတွက်ကြောင့်ကျွန်တော်လည်းအယံဝမ်းသာတယ်သူလည်းအယံစာနမနာယူထိုက်တဲ့ဆရာကြီးတစ်ပါးဖြစ်ပါတယ်ဆိုတာကျွန်တော်ပူပြီးသိရတဲ့အတွက်ကျေးဇူးတင်ပါတယ်ခုဆက်ပြီးတော့သူ့ရဲ့အမျိုးရင်းဖက်ကနေပြီးတော့ပတ်မုံရှိမယ်ဆိုရင်သူ့အချင်းပြီးမှဖြစ်ပါတယ်သူနာပတ်မုံနောက်လည်း
Pastor Dal Pui Abe Piram Panina Pamong Nam Le Pamong Nang Hun Piao Ngay Pamong Om Thầy Ký Lệ Pu Em Tới điểm Pamong Nghĩa nào lệ General ta Pastor Nandoda ye Sabna Khana ma Ikeru Blue Comele Chichi Cheche General Badai ya common swa Piru Chinpare không pire to chang le phia se kon ro ku chimon ba re asa sa aya ma Ikeru attendo mi hetendo ani piro lo song pire to le mi chu den ba re sa ku chang ma su lo shi yin General ဇနီးဇဝေးမှာနေကြတဲ့အတွက်ကြောင့်လဲဆွေမျိုးအားလုံးလည်းမပါဝင်နိုင်တဲ့ဖြစ်တဲ့အတွက်ကြောင့်လဲအားလုံးစုတောင်းပြီးတော့တတိယစုတောင်းပေးကြပါလို့ကျွန်တော်ဖော်ပြလိုပါတယ်ကျွန်တော်တော့ဘာသာနာလိုရာရဲ့ဗာလီဖြစ်ပါတယ်အဲဒီအတွက်ကြောင့်ကျွန်တော်တို့တို့ဖျားတဲ့ခြင်းအားစားပြီးတော့ကျွန်တော်တို့အားလုံးကဘာလုံးလုံးကစုတောင်းပြီးတဲ့တိုးတွေကိုလည်းကျွန်တော်အိမ်စင်မိသားစုကိုစားကျူးတဲ့ကြောင့်လဲဖော်ပြလိုပါတယ်အဲ့ဒီတော့ကြောင့်ဆက်လက်ပြီးတော့သူမိသားစုတွေတော်လကောင်းကျွန်တော်တို့ဆက်လက်ပြီးတော့စုတောင်းပေးဖို့တောင်းခံချင်ပါတယ်တိရိမာတော့မေဖြင်းတနာယမှာမိခင်တင်တော်ကလည်းနှစ်သိကိုအစီအစဉ်ဆွေးထားတာလည်းရှိတယ်အဲ့ဒီတော့ကြောင့်အဲ့ဒီတော့လဲဇနီးဇတို့ရနေပြီးတော့စုတောင်းပေးကြပါလို့ဖော်ပြလိုပါတယ်တူတုံKatapau Pastor Nando Dalung na Huhavina Anak layak ki panina Palitung muntuam panina Tung el na to nong panpi tek manunzong Tampi tak lungdam na tu kaong puakuhi Toy manina Azia tate izongin Ya anua pa awanaw te din zong Tung el na ong pokpi layun Bahayam sitak chena Azia haw zong Ngablo damlo kom kalia Anu le pang tek tay manin Tau pa sunga thala tasan zona dingin to ma zong to niang thumla yung toy manina jang kung panina pol pite kipol na panina hibangina si nunga yang na set takina nongbol pi man zong tunin intek tan zong lungdam na thu ong ko hi ung to ba ne da kapulang ma bangin jing chana terima nai khathuni na hun khen na ma zong terim pol pi panina ong nei saklai de man lungdamung toy maninaมุนตัวมกำตัวมแต่กี่แค่นี้มันนี่นะทุ่งเห็นนามาโตฐานน้องเปียกดิ้งตัวอัปปโนไอ้ใจมาเรเวนส่วนแข่งมองงี้นะของปุลาน้อมกันลุงดำเมย์ลุงดำมาไหมเรเวนมุงที่บ้านนะภาษาดาปูนัตปาอาดิงินทูนองแกนเทอังตังุงจุนุดคู่สกาเบลตัวเดเสียจ้าดอเรเวนส่วนแข่งมุงพี่บาเดภาษาดาปูเย่โออภิเยงีลีวะเนาะตัวเย่อาจารย์กูตัวช่องเปียวตัวรับพี่บาเดยังเจสุเต็มบาเดคู่เซปีดอเสดาปุยภาคแห่งนี้เนี่ยไปอันนี้เนี่ยสกาตะคุณเปียวในมาลาไปผู้กำพัดกำนี่น้องเปาซูเดียน้องเปาเทเดียไอ้ผู้น้องไปภาษาดาปุยเพลาบาเลดูว่าเชิงพิมาพี่บาเลรอมเขาต้องเปล่านี่ไงนะตัวที่บางที่บัวนาน้องบัวปิวน้องถ้าไปปิวของเปียนนาทูอามาใส่นะอุตปาดาปูเป็นอันนั้นยังเงินเอ็นเซงจะโตน่ารู้จริงนะรับปั้นเอ็นเซงเบียกินปีอีพอไปเบียกินปีอ่ะก็ลายตักปั้นนั่นน่ารู้สักนะอีพอปีเช้าวันเตะเช้ามาเตะนะพวกปั้นนี่นะนั่นน่ะเวดันนินอันนั้นบอกเด็กตุ่ยนี่นะอามาเป็นวิ่งงานเลยว่ามันเห็น
abok sai na awi dek mo kai manina amdan pen kai te kup boina akuk tegel le akiu tegel akhe na dang mo kai manin to pe agem nang ngai su te sama mai choi na to lai panin ali una hau nu ma to hui dek mana ana mu hi choi hau nu pen hoi do choจะดาวเป็นนั่นน่ะหอยสองตัวลอยมาเลยนะด้านหาสิบป่าไม่นี่นะตัวน่ะจะทุกปีน่ะส่วนตัวจะตักเจียงนะจะทุกปีอ่ะอันน่ะอมถ้ากูเตะทาลูกชายนะวิเป็นน่ะดีเท่นี่นะจะทุกปีปั้นตัวบ้างอันน่ะมาอีหมูตักเตะลงดำมาไม่นะกินหวานมาไม่เลยนักเทตาทีนี้ไงเตะสินะลุงลำนาเป็นประเชียนตัวโกวินะอังดำเสียงและหญิงมาถูไม่นะถูเงินนาวิเวมาปานุเตะสังกมเตะปอปีเตะอกัวมาเปะปัวปีเอาวนาวเบลพุงอพอกเข้มไปนะในบางนะถูน้องเงินสักทีถูเป็นนี่เตะกำซุ่มไม่เคยเลยนะกำดังละเสียดงกำดังพอพี่แค่เป็นละพอกอย่างลงอาคนนั่นนี่นะถูนั่งเงินหนูพี่จีถูเป็นนิสัยด้วยเสียงเงินบางไอ้ตรงนี้นะที่ด่าเสียงเอ็นถูเงินนี่นะก็มาเป็นอีน่าที่ด่าเสียงน้องเด็กปีน่าผู้น้องชุ่มปีน่าเป็นนุที่ป้าเสียนี่นะอามาหอยสัตว์ละมาองไก่สัตว์องเฮสังแยกสัตว์ดองเห็นแต่จิมาอยู่นะไงสุนหังบางตรงเห็นเองเงตบางมาองเปียงโยโลสองโมกาตัวเองวิเป็นงะโลตัวเตะอารมณ์ลงวัดไอตัมโมวิลุมเป็นกิสัมติดานให้เล่นเอาไม่เลยตัวเป็นตัวเปียงอันนี้วงโกมานตะปาเปียงจิปาไทยตำตัวนี้เปียงนี่นะจนจิตักนั่นลงตัวอารมณ์เสร็จไปอะไรจนตักเสียงนี่นะอามุนดังอามุเฮเลยนะพอพิเตขัดนะนั่นในฮีจิเป็นตัวนั่งไงนะตัวนั่งไทยลิงไว้แหละลงลำไว้มาไม่เป็นเจลงซิมนวมสตินัดเวทนามาลงลำโตตัวเป็นตัวอภิลุมเป็นอาจารย์นี่ดานนี่ตักดานชุ่มแต่งให้ปะเลยล่ะตัวเป็นบางมาหอยตัวน่ะคนลอยขัดโมดานเจียงนี่ตักในสักแต่ถูจากเจียงตัวบางอย่างนะอากว่ามาเปิดตรงนี้ตรงไหนเบะละพุงตุงละปูควาละตัวละตาเตอากว่ามาเปิดพวกวานน้อยเลยนะที่ไหนนะของดาปีนที่ไหนนะของบอยปีนะน้องวับนาแต่แค่เปิดร้านนี้ตากาติปันตุเจียงร้านกงส่งปันให้ส่งเงินนะจะเดินหูส่งปันให้ส่งเงินอากำดังมุนปันให้ส่งเงินนะที่บางของลุงที่หมดปีที่บางของดาดปีเต็งพัดประเทียนนี่นะก็เตะทูจอลงจะดำนาเละลงนกนาเตะนกแต่แค่เป็นตรงพัดประเทียนนี่ทุพังกว่าตามาส่วนจัดที่ดำลงรัวมาให้บางนัดนาชุดเสียละเสียเตะยิ่งพังลงนางที่พัดประเทียนนี่ก็มาเป็นตรงทุพังกว่าเด้งนะลุงก็นา
chung cái na rong cái lùng xí mã nên này ngay yêu tuổi na tu na trang có rong hùn bò tiếng loang rongนั่นน่ะแฮมเป็นตัดยังไงมันนุ่นอาเซมาบอลมาไกลแฮมเป็ดพอเป็นเมย์หูเล่นเอาถ้าเตะมาเตะมาเตะตุเตะแฮมเป็ดเสียหนูสักแอนละมาส่วนจีดามินะมันน่ะมาตุดนางเงินซ่งของทูมิงตัวจ้างนูเลี้ยงของทูมหนกลายนะเอาหนูเป็นตัวจ้างดงดำเชียงนายลูกลุกมันงากลายอะไรมันนะจงดำเชียงนางหนางอาตาเต็งทุมไปตะกางเจ็บดอกหนางไอ้กวนทำลายเต็งอามันว่าอัปเจกันอนุเตกเตะมาสังกรรมเตะลุงน้อมตะกาของเจ็บดอกหนางของทุมปีลายแล้วจีนาจิดามินจะโตต่อของติดแบบเทนางโอ้แล้วแต่เทนางชุมหลายไงสวยนะตาตูเตปันนี่นะสร้างปีลงอาสังกันนะภาษาหนึ่งสักกินอามาส่วนแต่ลุงนกนาต้องดอกนังภาษาทูต่อที่ปอนะแซมอาหิมาบางเงินมาส่วนของจุดดอกนางส่งตัวของทุมปีลายยุ่นขณะแต่แกมาส่วนอย่างทางเทวะที่สินาเตติจังเนะประชันทูเลยเลยตรงเพื่อนาทุสินไว้มาบางเงินอาเพื่อนาเทวตักกินอารมณ์เราดีอาเสมาบอกเราดีอามัดตุนเราดีนะที่ป้าประชันหูสักนางส่งของทุมปีลายแล้วจิ๋วเปลวไม่ไงช่วยนะอาจารย์ของปั้นตะเล่เตรียมโคปั้นตะเล่ที่บางอ่างของมักไก่แต่แค่เปิดตัวป้าปัสยานินชุปาหัวเนี่ยละมาส่วนลุงน้อมตะกินะมาทูต่อที่ดำลุงน้อมตะกินมาตุปีจัดเด้งแดนเด้งเป็นแดนกันเนี่ยจีแรงผมเนี่ยหนุ่มหมอกตามเป็นจีน่าทรงเงินอาทูผมจำกันเราสวดหมอกนี่เงินตัวละเชียงเงินนะผมคุมนี่เงินตัวมาเปิลป้าประชาเนี่ยลงว่ามตะเกนะทุพาตองเชียนนาเงินช่วยนาเอาแล้วแต่ตัวของทุนปีแปลงเงี้ยป้าประชาชุพามแต่แตกตาเอง อาเมนအခုကျွန်တော်စကားပြောတော့တဲ့ပါစတာဒါပူရဲ့ဖခင်ရဲ့ပြောတော့တဲ့စကားကိုကျွန်တော်အတူချောအနေနဲ့မြန်မာလိုဘာသာပြန်ပြီးမှဖြစ်ပါတယ်အားလုံးကိုအထူးကျေးဇူးတင်တယ်သူနာမကျမ်းဖြစ်တဲ့ခြင်းကစားပြီးတော့ဒီအင်းစိန်အတင်းတော်မှာခြံဝန်းထဲမှာပါစတာလှမျိုးဝန်းကနေပြီးတော့သူကိုကြည့်ရှုဆုံးရှောက်ပေးတယ်လိုအပ်တဲ့အရာမှန်သမျှအောက်ဆီဂျင်ဘူအဆဆရာဝန်ဆရာမဒီအဆအကုန်လုံးစီဝါအားလုံးကိုသူတို့စီစဉ်ပေးတယ်ဆိုတော့ကျွန်တော်ကြားသိရတဲ့ကြောင့်အရန်ကျေးဇူးတင်တယ်ပြီးတော့ဆုတောင်းပေးတဲ့ကမ္ဘာလုံးမှာရှိတဲ့အတင်းသူတင်းသားများဆရာဆရာမများယုံကြည်သူမိသားစုများဆွေမျိုးများအားလုံးကိုအထူးကျေးဇူးတင်တယ်ထို့ပြင်မကတည်းပဲနဲ့အခုသူ့ရဲ့နောက်ဆုံးခရီးဖြစ်တဲ့ဒီအတုပအစီအစဉ်မှာလှုပ်ဆောင်ပြီးတဲ့အရောက်စီတိုင်းကိုအထူးကျေးဇူးတင်တယ်ထို့ပြင်မကပဲနဲ့လောလောဆယ်မှာသူ့ရဲ့ဇနီးဖြစ်တဲ့ဒေါ်ဟောင်တို့ကိုလည်းဆူတောင်းပြီးတော့တိုက်နိုင်တလောက်ကိုငြပေးကြပါသူစီအောင်ကနေဆင်းပြီးတော့ဒီနာမကျန်းတဲ့နေရာကနေပြီးတော့ကျမ်းမာပြီးတော့ဒီအသက်ကြီးပြီးဖြစ်တဲ့ဒီပူအန်တို့မိသားစုကိုကြီးစုဆုံးရှောင်းနိုင်ဖို့ရန်အထူးဆုတောင်းပေးကြပါကိုငြပေးကြပါဆိုပြီးတော့သူပြောတော့ပါတယ်
သူဒီမကတီးပဲနဲ့ပါစတာဒါပူရဲ့တာကြီးအန်ဆန်ဆောင်ပီပီသူအခုထိုင်းထဲမှာပညာသင်ယူနေပါတယ်သူလည်းစိတ်ဓာတ်မကြဘဲနဲ့ပညာစစ်တင်နိုင်ဖွင့်ရန်ဆုတောင်းပေးကြပါဆိုပြီးသူပြောထားပါတယ်သူဒီမကတီးပဲနဲ့ဒီလိုမျိုးသူရဲ့နောက်ဆုံးခရီးမှာအတင်းတော်အနေနဲ့ဆရာကြီးများအနေနဲ့ဒီလိုမျိုးခန္ဓာတွေလုပ်ပြီးတော့ကောင်းကောင်းမလုပ်ပြတာအရန်ကျေးဇူးတင်တယ်ကျွန်တော်တို့ဒီတီးတင်အတင်းတော်ကနေပြီးတော့လဲသူတို့ကိုစီစဉ်လုပ်ပြီးမှဖြစ်တဲ့အတွက်ကျေးဇူးတင်တယ်အစအရာအားလုံးကိုကြီးပြီးသွားတဲ့အရောက်စီတိုင်းကိုနာမည်မခေါ်နိုင်ပေမဲ့ဘုရားသခင်ကောင်းချီးပေးပါစီဆိုပြီးတော့သူကျေးဇူးတင်စကားပြောတော်တာဖြစ်ပါတယ်အခုဆက်လက်ပြီးတော့ဒီပါစတာပူတို့မယားသူတို့ကိုကြည့်ရှုဆောင်ရှောက်ပေးတဲ့ပါစတာလာမျိုးဝင်အင်းစင်အတင်းတော်မှာတင်းဟုတ်ဆရာလုပ်တဲ့ပါစတာကိုသူ့ရဲ့ဒီနာမကျန်းဖြစ်တဲ့ချိန်မှာဘယ်လိုဘာဒီလုပ်ခဲ့တယ်လဲဆိုတာပြောကြားဖို့ရန်ပါစတာလာမျိုးကိုဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်ဆရာနန္ဒိုဒါပါစတာနန္ဒိုဒါအတွက်ပရောတော့သူ့အကြောင်းကျွန်တော်နည်းနည်းပြောချင်တာပေါ့နော်သူနဲ့ကျွန်တော်ဘလို့စတီလို့ဘလို့ရင်းနှီးခဲ့ရတယ်လဲဆိုတာတော့သူ1985-6ရက်ခုနှစ်တော့ကျွန်တော်အတိအကျတော့မသိဘူးသူကတော့တီးတင်ကနေ10တန်းအောင်ပြီးတော့ညောင်မြအကြောင်းမှာ +1 အနေနဲ့လာတက်တဲ့ခါမှာပထမတစ်နှစ်တော့ကျွန်တော်မသိဘူးသူတော့တိတ်တော့မခင်ခဲ့ဘူးเนาะနောက်ပိုင်းမှာကျွန်တော်တို့ ਨੇ ကျွန်တော်တငယ်ချင်းတစုတွေနဲ့တော်တော်လေးခင်ခဲ့တယ်ဒါသူ့ကိုကျွန်တော်စနိုးအနေနဲ့ဘယ်လိုခေါ်လဲဆိုတော့ကိုကျော်လို့ခေါ်တယ်သူဓာပူဆိုတာအဲ့ဒီကကျွန်တော်တို့ရှင်းနာမည်အရမ်းမခေါ်တတ်တော့သူ့ကိုချစ်စနိုးနဲ့ကိုကျော်လို့ပဲကျွန်တော်တို့ခေါ်ပြီးတော့သူနဲ့ရင်းနှီးခဲ့တာပေါ့နော်အဲ့ဒီကနေတစင်းကျွန်တော်တို့အလောက်ကင်နဲ့ရောက်သွားတယ်သူကတော့တီးဒီမှာကျောင်းဆရာလုပ်တယ်ကျွန်တော်ကပုံပေါ်မှာတင်းဟုတ်ဆရာလုပ်တယ်အဆက်အသွယ်တော့မရှိပေမဲ့ကိုယ့်ရဲ့အမှုဆောင်ချင်းချင်းဆိုတော့တခါပြန်ပြီးတော့ပြန်တွေ့ရတယ်ဖြစ်တယ်အဲ့လိုမျိုးပေါ့နော်နောက်ပိုင်းမှာတော့တဖြည်းဖြည်းသူနဲ့ကျွန်တော်နဲ့ကပို့ပြီးတော့ရင်းနှီးလာတာကတော့ကျွန်တော်ရန်ကုန်ကိုပြောင်းလာတဲ့အချိန်မှာသူကတော့ရန်ကုန်မှာ treasurer ဖြစ်ပြီပေါ့နော်ကျွန်တော်သူ့အိမ်မှာပဲပထမဆုံးရန်ကုန်ရောက်လာတဲ့ခါမှာသူ့အိမ်မှာပဲတဲတယ်အစီရင်ကလည်းခင်မင်ရင်းနှီးခဲ့တဲ့သူတယောက်ဖြစ်တဲ့ကြောင့်သူနဲ့တွေ့မှာပဲတဲတယ်ကျွန်တော်2လလောက်နေပြီးမှနောက်မှကျွန်တော်နေရတဲ့ခါမှာကျွန်တော်ခွဲထွက်သွားတာပေါ့ဆိုတော့သူနဲ့ကျွန်တော်ဘယ်လောက်ထိရင်းနှီးလဲဆိုတော့ကျွန်တော်သူ့မိသားစုအတွင်းရေးသူသဖြင့်သူတို့ဇနီးမောင်နှံရဲ့အတွင်းရေးကအစကျွန်တော်အမြဲတမ်းတိုင်အဲ့လောက်ထိရင်းနှီးတယ်အဲ့လောက်ပြောရလို့ကျွန်တော်သဘောပေါက်ပါမနော်အဲ့လောက်ထိကမှတိုင်ပင်ဖက်အနေနဲ့ပြောတယ်သူကတော့ကျွန်တော်တို့အသက်ငယ်တယ်ဒါပေမဲ့ကျွန်တော်သူ့ကိုအညံပေါ့နော်အတတ်နိုင်လို့သူ့အကြံဉာဏ်ပေးတယ်သူ့ရဲ့အလုပ်ကိစ္စမှာကအစနောက်ဆုံး2015သူတို့ဒီရွေးကောက်ပွဲမတိုင်ခင်အထိမှာပေါ့နော်သူရဲ့ဆရာစောမမီဟိုအစကျွန်တော်အမြဲတမ်းရုံးကမှသွားပြီးတော့သူတို့အားပေးတယ်တယောက်နဲ့တယောက်ဖွင့်ဟပြောတယ်သူဘာဖြစ်ချင်လဲသူဖြစ်ချင်တာကိုကျွန်တော်စိတ်ထဲဒီမကောက်နှလုံးသားတွေကအစဖွင့်ဟပြီးတော့အဲ့လောက်ထိကိုပြောရဲတဲ့ကျွန်တော်တို့တငယ်ချင်း2ယောက်ဖြစ်ပါတယ်ကျွန်တော်နဲ့လည်းပဲသွားသူနဲ့ကျွန်တော်အမြဲတမ်းအတူတူသွားလေးရှိတယ်ရန်ကုန်မြို့ထဲမှာဟိုသွားဒီသွားတာကအစ2ယောက်သားအတူတူသွားလေးရှိတယ်အဲ့လိုမျိုးရင်းနှီးပါတယ်ဆိုတော့ပြီးခဲ့တဲ့ဇွန်လ30ရက်နေ့မှာပထမဆုံးသူကျွန်တော်အမျိုးသမီးကိုသူလမ်းပြီးတော့ဖုန်းဆက်တယ်
ကိုမျိုးပြောပြီးသူကကျွန်တော်ကိုမျိုးလို့ခေါ်တာကိုမျိုးပြောပြီးအင်းစိန်မှာလာပြီးတော့ isolation ward အနေနဲ့နေခြင်းနဲ့တဲ့ကျွန်တော်တို့ကစဖွင့်ထားတာကတော့ဇွန်လ14ရက်နေ့တည်းကကျွန်တော်တို့စတင်ပြီးတော့ကျွန်တော်တို့အလုပ်ကတော့စလုပ်နေပေါ့နော်ဆိုတော့ isolation ward အနေနဲ့တော့ဒီ quarantine center အနေနဲ့တော့ကျွန်တော်တို့လူတော့မရှိသေးဘူးဒါပေမဲ့ကျွန်တော်တို့စပြီးတော့ပြင်ဆင်ထားပြီးနည်းနည်းချင်းကျွန်တော်တို့စလုပ်နေတာပေါ့ဒီတဲ့အချိန်မှာ तू ကကျွန်တော်လမ်းပြီးတော့အကူညီတော့နောက်ပြီးတော့ကျွန်တော်ထပ်ပြီးတော့ဖုန်းဆက်တယ်အဲ့ဒီအချိန်မှာတော့ကျွန်တော်တို့အထဲမှာတော့ဂတိတို့ဘာလို့တော့မထည့်ရသေးဘူးအားလုံးတော့အစင်းသေးမဖြစ်သေးဘူးဒါနဲ့သူ့ကိုကျွန်တော်ပြောလိုက်တယ်စနေနေ့ညမှာငါတို့မင်းတို့နေဖို့အတွက်ဂတိနေရာထိုင်ခင်းငါပြင်ဆင်မယ်တနင်္ဂနွေနေ့မှာရောက်အောင်လာခဲ့ဆိုတော့ကျွန်တော်သူ့ကိုပြောလိုက်တယ်ပြောတာကတော့ကျွန်တော်တောက်ကြနေမှာသူအကြောင်းကြားတာပေါ့နော်ကျွန်တော်လည်းချက်ချင်းအဆင်မပြေတော့သူ့ကိုအဲ့လိုပဲပြောလိုက်တယ်တော့တနင်္ဂနွေနေ့မှာကျွန်တော်ကားလွတ်ပြီးတော့သူ့ကိုခေါ်တယ်သူတို့ကလည်းသူကတော့လာချင်နေတဲ့သူ့ဇနီးကမလာချင်ဘူးဘာကြောင့်လဲသူတို့မှလည်းတအိမ်လုံးဖျားတာတအိမ်လုံးစဖျားတာနော်ဖျားတဲ့ကြောင့်စားဖို့တောက်ဖို့ကခက်နေတယ်ကျွန်တော်ကလည်းဒီမှာကိုယ့်ဟာနဲ့ကိုယ်နေရမကောင်းတော့ကျွန်တော်ဇနီးကလည်းကျွန်တော်အတွက်ဝေယဝဆပြုစုတော့အကုန်လုံးတော့လည်းမလုပ်တော့ဒါနဲ့ကျွန်တော်ပြောတယ်ဟိုစားရေးတောက်ရေးအတွက်အဆင်မပြေတာလားငါချက်ပြီးတော့ပြုတ်ပြီးတော့ပို့ပေးမယ်လေရမလားမဟုတ်ဘူးတဲ့ကျွန်တော်ဒီမှာလာပြီးတော့ separate နေခြင်းနဲ့ဟိုမှာကျတော့လူကလည်းကြက်တယ်နေရာထိုင်နေရခက်ခဲတယ်တဲ့အဲ့ဒါဆိုလဲလာခဲ့ငါလာကြိုမယ်ဆိုပြီးတော့သူ့ကျွန်တော်ပြောလိုက်တယ်ဒါနဲ့ကျွန်တော်တပည့်ကိုကျွန်တော်လွတ်လိုက်ပြီးတော့တွားကြိုခိုင်းတယ်တော့အဲ့နေ့ကျွန်တော်စီရောက်လာတယ်နေ့လည်း12နာရီတနာရီလောက်ပေါ့အဲ့ချင်းလောက်ရောက်လာတယ်ရောက်လာပြီးတော့နေ့လည်းညနေပိုင်း3နာရီလောက်မှာပထမတော့ तू ကကောင်းကောင်းမသွားလာလှုပ်ရှားနိုင်တာပေါ့နော်ဒါပေမဲ့ तू ဖျားတာကတော့ကျွန်တော်ပြောတယ်မင်းကဘယ်ချိန်တော့စဖျားနေတာလဲအဲ့တော့8ရက်9ရက်တော့ရှိပြီဟဲ့ဘာလို့8ရက်9ရက်အဲ့လောက်တော့မှဟိုနေလုံနေတယ်လဲဆရာအောင်နဲ့မပြဘူးလားဘယ်လိုလုပ်တယ်လဲနေပုံထိုင်ပုံဘယ်လိုလုပ်တယ်လဲဆိုတော့ကျွန်တော်လည်းကိုကတိမိသလောက်ကိုတော့သူ့ကိုပြောပြတာပေါ့နော်ဘယ်လိုနေဘယ်လိုဘာလုပ်ဆိုတော့ကျွန်တော်ပြောပြတယ်လုပ်တယ်တဲ့ဒါပေမဲ့ तू ကနည်းနည်းတော့ဆေးထိုးကြောက်တယ်သူ့မိန်းမကသူ့ဇနီးကသူ့ကိုဆေးထိုးပေးဖို့လုပ်တယ် तू ကမထိုးတောက်ဆေးလောက်နဲ့ပဲနေလိုက်တာပေါ့နော်အဲ့ဒါလေးအဖေကမကြဘဲနဲ့ငွေနဲ့တောက်လျှောက်ဖြစ်နေတယ်တဲ့ဒါနဲ့ကျွန်တော်စီကို तू အဲ့လိုလမ်းအကြောင်းကြားတာပေါ့အဲ့အကြောင်းကြားတဲ့အခါကျွန်တော်ခေါ်တယ်ကျွန်တော်ရှိရောက်လာတော့ညနေ3နာရီခွဲလောက်မှာကိုမျိုးရေးတဲ့ဖုန်း तू ကျွန်တော်ဖုန်းဆက်တယ်မောတယ်တဲ့အမောတယ်ဆိုဟာဘယ်လိုဖြစ်တာလို့လောက်တန်မာကြီးကဘာမှမဖြစ်တဲ့ဘာမှမဖြစ်နိုင်တဲ့လူကြီးကမင်းရတယ်ကွာလောက်အားမငယ်သားမှနဲ့ဆိုတော့ကျွန်တော်အားပေးလိုက်တယ်ဒါနဲ့ကျွန်တော်လည်းအဲ့နေ့ဖះကျေးဇူးတော်ကြောင့်ကျွန်တော်တို့အသင်းတော်အတွက်ကျွန်တော်ကိုပိုင်ဝယ်တိုက်တဲ့ဒီအောက်ဆီဂျင် concentrator ကိုအချက်ချင်းအများဆုံးပြင်ဆင်ပြီးတော့ကျွန်တော်တို့အထဲမဝင်နိုင်ဘူးဒါနဲ့ကျွန်တော်မိမ PPE ပို့ပြီးတော့ဒီလိုလှုပ်ဆိုတော့စပြီးတော့အဲ့ဒါသူ့ concentrator နဲ့ oxygen ပေးလိုက်တော့အမောပြည်သွားတာပေါ့အဲ့ဒီအချိန်မှာတော့ကျွန်တော်တို့ဒီ isolation ward မှာတော့ဘာမှတော့မေရဘာမှတော့လှုပ်ထားတာမရှိဘူးလှုပ်တာကတော့ဒီအတွက်နေဘယ်လိုခေါ် isolation ward လှုပ်မယ်လို့တာပြောထားပေမဲ့ကျွန်တော်တို့အစီအစဉ်ကဆွဲတာတခြားအရာတွေအထူးသဖြင့် oxygen ဝေပေးတာတို့ဘာလို့ကျွန်တော်တို့စတင်လှုပ်နေတဲ့အတွက်ကြောင့်ဒီဟာကိုတိတ်ပြီးတော့အားမခဲထားဘူးပေါ့နော်ဒါနဲ့ကျွန်တော်ပြောကျွန်တော်အတင်းကဲဒီလိုလုပ်ပေးပါဒါစပြီးတော့ဘာလုပ်ရလဲဆိုတော့ဖះเจ้าရဲ့ bench ထိုင်ကုန်အရှိတို့ဟိုဘက်ဒီဘက်မျက်နှာလဲပြီးတော့ကဲငါတို့ကတင်ကလည်းဝေရခက်တယ်ဆိုတော့ဝယ်လို့လည်းအဆင်ပြေဘူးပတ်စံကလည်းနဲတော့ကဲဘာဖြစ်အထက်သားသွားဝယ်ပေါ့နော်အထက်သားသွားဝယ်မျက်နှာချင်းဆိုင်ထက်ထားပြီးတော့အဲ့ပုံမှာအထက်သားခင်းဒါအဲ့လိုဒါတော့အဲ့လိုနီးနဲ့အဆင်ပြေမယ်ဘာဖြစ်ရိုးနားဖို့ပေါ့နော်ရိုးနားဖို့လောက်ကိုပဲကျွန်တော်တို့မိသားစုနဲ့ခွဲမယ်အဲ့လိုမျိုးလောက်ကိုကျွန်တော်အဲ့လိုအကြမ်းပြေးစပြီးတော့စီစဉ်လိုက်တယ်အဲ့နီးလေးနဲ့စလိုက်တဲ့ကသူလာတာဘာမှမပါလာဘူးဒီလိုပဲ
အဝတ်တစ်ထည်ကိုတစ်ခုနီးပါးလောက်နဲ့ပေါ့အဲ့လိုပဲလာခဲ့တယ်ဆိုတော့အဲ့နေ့မှာပဲ3 နာရီခွဲလောက်မှာကျတော့အောက်ဆီဂျင်နည်းနည်းကျကျင်တယ်လို့ပေါ့နော်မောတယ်ဆိုတော့အဲ့နဲ့အောက်ဆီဂျင်ပေးလိုက်တယ်ကျွန်တော်ဆီယမဆန္ဒချစ်ကလည်းလက်တလုံးမြောင်းများရောက်နေတော့ကျွန်တော်ဘာမှတော့သူတော့မလုပ်ပေးနိုင်ဘူးနောက်ည8 နာရီလောက်မှာပို့ပြီးတော့မောလာတယ်ခဏစောစောတော့အောက်ဆီဂျင်ပေးထားတဲ့ခါတော့ခဏနဲ့ပေါ့နော်ပြန်ကောင်းလာတဲ့ကြောင့်သူထိုင်ပြီးတော့နေတယ်တခြားလူတွေသူဖုန်းဆက်ဆရာရှိဆက်နောက်ကျွန်တော်သူ့အစားတွေပဲကျွန်တော်တို့ကျွေးမွေးလိုက်တယ်ကျွန်တော်လည်းအဲ့လောက်ကြီးတော့မထင်ဘူးပေါ့နော်ဘယ်လောက်ဖြစ်မယ်ဆိုတာကျွန်တော်တို့မခန့်မှန်းထားဘူးကျွန်တော်လည်းပဲ experience မရှိတော့ဘာလုပ်ရမှန်းတော့အတိအကျမသိဘူးဒါနဲ့ဆရာမကိုလမ်းမေးလိုက်တယ်ဆရာမရေဆရာနန္ဒိုကအခုအဲ့လိုရှိတယ်ဆိုတော့ဒါဆိုရင်တဲ့ Dexa ထိုးပေးလိုက်ပါလားတဲ့ Dexa ထိုးပေးလိုက်တဲ့ဆိုတော့ Dexa ကလည်းဒီအချိန်မှာဆေးရလည်းတအားဝေရခက်တယ်သို့တော်လည်းကျွန်တော်ကိုဒေါက်တာဆရာကြီးဦးရန်အေးရဲ့ဘယ်လိုခေါ်မလဲမကြီးခေါ်လားခေမခေါ်လားအဲဒေါက်တာခင်နင်းကြီးကနေကျွန်တော်ဆေးတချို့လှူထားတာရှိတယ်အဲ့ဒီထဲမှာ Dexa 2 mg 6 လုံးပါတယ်ဒါနဲ့ကဲဒါဆိုလို့ရှိရင်ငါတို့ဘယ်လိုလုပ်မလဲဆိုတော့ဒါနဲ့ကျွန်တော်ဆရာမတီတာအေးရဲ့သားသူကတော့ nurse အိတ်တက်ထားဘူးတယ်ဆိုတော့ကဲချစ်သားရေငါ့ကိုကူညီကွာဆိုတော့သူအဲ့ဒါ syringe တွေသွားအပြေးလွှားသွားဝယ်ပြီးတော့အဲ့ဒါ Dexa 2 mg ထိုးပေးလိုက်တကယ်တော့ထိုးပေးရမှာတော့6 mg ထိုးရမှာပေါ့နော်အဲ့မှာအဲ့လောက်မထိုးနိုင်တဲ့အတွက်ကြောင့်ကျွန်တော်လည်းရန်ဆန်ပန်ဆန်နဲ့လှုပ်လိုက်ရတာပေါ့နော်အမြန်ဆုံးသူအသက်ရှူပွင့်လာအောင်ဆိုတော့အဲ့ဒါ2 mg ထိုးလိုက်တယ်ထိုးလိုက်တော့ညမှာတော့ကောင်းကောင်းမွန်သူပြန်ပြီးတော့အိပ်ပျော်သွားအိပ်နိုင်သွားတယ်အမောတက်တာသွားတာပေါ့နော်အသက်ရှူကနည်းနည်းတက်တာသွားတယ်နောက်တရက်မနေ့9 နာရီလောက်ကြောက်တခါထပ်ပြီးတော့မောတယ်လို့လုတ်ပြန်ရောအဲ့ကြောင့်ကျွန်တော်တို့မှာအောက်ဆီဂျင်အိုးတွေဆလင်ဒါတွေဘာမှမရှိသေးဘူးဒီဆက်ကလေးတစ်လုံးနဲ့ပဲကျွန်တော်တို့အလုပ်လုပ်ရတာပေါ့နော်ဆက်ကလေးကိုကျွန်တော်တို့ကြိုးစားပြီးတော့လုပ်တဲ့ခါကျတော့အဲ့ဒါသူ့ထပ်ပြီးတော့ဆရာမကိုထပ်ပြီးတော့အကြောင်းကြားတယ်ဆရာမကြီးထပ်ပြီးတော့မောပြန်ပြီဆရာမကြီးအသက်ရှူကျက်ပြန်ပြီဆိုတော့သူကလည်းမြောင်းမြတယ်ကဲဆရာကြီးနောက်ထပ်တစ်လုံးထိုးပေးလိုက်ပါအောင်ဆိုတော့ထိုးပေးလိုက်ပြန်တယ်ထိုးပေးလိုက်တော့ပြန်ကောင်းသွားတယ်ပေါ့နော်အဲ့ဒီနည်းနဲ့ကျွန်တော်တို့ရှေးဦးအလုံနဲ့ပဲကျွန်တော်တို့လှုပ်လိုက်ရတယ်ပေါ့အဲ့တော့နောက်နေ့လေလောက်ကျတော့သူ့ရဲ့ဇနီးပါရောက်လာတယ်သူ့ရဲ့ဇနီးရောက်လာရောက်ချင်းသူ့ရဲ့ဇနီးကလည်းဘယ်လိုခေါ်မလဲစားစရာတောက်စရာတွေကအစကျွန်တော်တို့ကဒီကအစီအစဉ်ကိုသူမသိတော့ဘောနော်ကျွန်တော်တို့ကဒီမှာစားဖို့တောက်ဖို့အားလုံးကတော့ကျွန်တော်တို့ဒီမှာအတင်းသူတင်းသားနေကျွန်တော်တို့အတိုင်းထားပြီးသားကျွေးမယ်ဘယ်သူကမှတော့ဟိုလူနာကတော့လူနာဇောက်တယောက်နဲ့လာမယ်လူနာအဲ့လိုပုံစံမျိုးနဲ့ဒါပေမဲ့လောလောဆယ်သူတို့မိသားစုကြောင့်မိသားစုလိုက်ကအကုန်လုံးဖျားနေတာဆိုတော့ကျွန်တော်တို့မှအဲ့ဒီညမှာပဲချက်ချင်းပဲလူငယ်တွေ volunteer ခေါ်အပြေးလွှားခေါ်ပြီးတော့ကဲဘာပဲဖြစ်တို့လူနာရောက်နေပြီရောက်လာစောက်ပါဆိုတော့ကျွန်တော်ရဲ့လူကလေးတွေကိုကျွန်တော်ခေါ်ပြီးတော့ခိုင်းတယ်ဆိုတော့အဲ့ဆရာဒါကတော့တနင်္ဂနွေနေ့မှာရောက်လာတယ်ဒေါ်ဟောင်နူနဲ့သူ့ရဲ့သားသမီး2ယောက်နဲ့ကတော့3ယောက်ကတင်းလာနေ့လေလောက်မှာထပ်ရောက်လာတယ်သူကရောက်လာတဲ့ခါရောက်တော့ဘယ်လိုနေလဲဘာဖြစ်လဲဟိုအချိန်နေဘယ်လိုလဲဖျားသလားပါသူ့ကိုထပ်ပြီးတော့မေးတာပေါ့နော်ဒါနဲ့မေးပြီးတော့မောတယ်တဲ့ဒါနဲ့မောတဲ့ခါမှာအောက်ဆီဂျင်သူ့ကိုလမ်းတိုင်းလိုက်တော့အောက်ဆီဂျင်က89ပဲရှိတယ်ဒေါ်ဟောင်နူရဲ့အောက်ဆီဂျင်က80အဲ့ဒါနဲ့သူ့ကိုလည်းပဲကဲထပ်ပြီးတော့ဆရာဒါရလောလောဆယ်နည်းနည်းအဆင်ပြေတဲ့ကြောင့်ဟောင်နူဘက်ကိုကျွန်တော် concentrator နဲ့ပြန်ပြီးတော့လက်ပြန်ပေးတယ်အဲ့ဒီအချိန်မှာဆရာမညနဲ့နည်းနည်းမိုးချုပ်လာတဲ့ခါဆရာမစန္ဒာရှိရောက်လာတယ်ရောက်လာတော့ဟိုင်းဒီလိုရှိတယ်ဆိုတော့ဒါနဲ့သူ့ကိုတွေးဖောက်ကြည့်လိုက်တော့ဒေါ်ဟောင်နူကစီးဂျိုကတက်နေရောစီးဂျိုတအားတက်လာတယ်ဘယ်လိုဖြစ်တာတော့ဆိုတာဒါနဲ့ဆရာမသူ့ရဲ့နိစ္စတဲ့ဆရာဝန်သူလမ်းမေးတယ်ဒီလိုပဲတော့Dexaထိုးတဲ့ခါမှာတော့အောက်ဆီဂျင်စီးဂျိုကတက်တယ်တဲ့အစားတည်းပေါ့နော်ဒါကျွန်တော်တို့အဲ့လိုစပြီးတော့ပြောလာတာပေါ့နော်ဒါနဲ့ကျွန်တော်ဆရာဝန်အမြန်ဆုံးလမ်းခေါ်တယ်ဆရာလာပါဦး
ဒီလိုပဲကျွန်တော်ကလူနာ2ယောက်ကတယောက်ကစပြီးတော့အမောဖောက်လာတယောက်ကတော့အောက်ဆီဂျင်ကျပြီးတော့စတီဂျိုပါတက်လာတယ်စပြီးတော့ဒါတွေကျွန်တော်အဲ့လိုလှုပ်လိုက်တဲ့အခါဆရာဝန်ကတော့တရက်တော့လာနိုင်တာပေါ့နော်ခက်တာဆရာဝန်လည်းအဲ့ချိန်မှာလာဖို့ဆိုတော့အားခက်တယ်ဟိုဒါနဲ့သူတို့နဲ့ကျွန်တော်တို့အများအား contact လုပ်ပုံနဲ့ပဲပြောရတာနော်အဲ့လိုနဲ့သွားရင်နဲ့တရက်ပြီးပြီးတော့ကျွန်တော်ဆရာဝန်ကတော့ကျွန်တော်ကိုကူညီပေးတာကအဲ့ဒီ volunteer ဆရာဝန်တယောက်ရှိတယ်နောက်ကျွန်တော်အမေရိကကနေဒေါက်တာဖရန်ကိုနဲ့ကျွန်တော်ချိတ်ဆက်ပြီးတော့လူနာတွေရဲ့အခြေအနေကိုကျွန်တော်ပြောပြတယ်ဒီကနေမှတ်တမ်းတွေပို့တယ်ဒေါက်တာဖရန်ကိုကဟိုဘက်ကနေပြန်ပြီးတော့ဒီလူနာကိုဘယ်လိုကုပါပေါ့ပဲဆေးပေးပါပေါ့ဟိုကနေပြန်ပြီးတော့လမ်းညွှန်တယ်နောက်ဒီကဆရာဝန်နဲ့လည်းပဲလိုအပ်တာတွေတွေးစစ်တာတို့ဘာလို့သူကလက်မှတ်ထိုးပြီးတော့တွေးတွေပါလိုက်စစ်တယ်စပြီးတော့အရန်တော့ခက်ခဲတယ်ကျွန်တော်တို့မှာဆေးဝယ်ရတာကမနေ့တည်းကဆေးတစ်လုံးရဖို့အတွက်သွားဝယ်တာတနေကုန်ညနေဆောင်လောက်မှရတာတို့တစ်ခါကျရင်တွေးစစ်တဲ့ခါမှာတွေးကကိုလိုချင်တဲ့တွေးအဖြေကိုစစ်ဖို့ရန်အတွက်ကသူ့ရဲ့ဘယ်လိုခေါ်မလဲဆေးစစ်မဲ့ lab ကပိတ်တာတို့ဒါမှမဟုတ်ဒီတွေးအဖြေကိုစစ်လို့မရတာတို့ပေါ့နော်စသဖြင့်အမျိုးပြဿနာတွေကတစ်ခုပြီးတစ်ခုတက်တာပေါ့နော်အဲ့ဒီထဲမှာအောက်ဆီဂျင်ကတဖြည်းဖြည်းသူတို့ကပူကျလာတယ်ကျွန်တော်လည်းစဉ်းစားတယ်ဒီလူတွေကိုဘယ်လိုလုပ်ရင်ကောင်းမလဲငါ့ရှိမှထားရင်ဆက်ပြီးတော့အဆင်ပြေပါမလားပေါ့နော်ဒါစသဖြင့်ကျွန်တော်အမျိုးစဉ်းစားတယ်ဒါနဲ့ပြီးခဲ့တဲ့စနေနေ့မှာကျွန်တော်ရှိမှတပတ်နေပါတော့စနေနေ့မှာဆရာဒါကျွန်တော်ဗာပြောလဲဆိုကိုမျိုးတဲ့ဆေးရုံတက်ချင်တယ်တဲ့အဲ့ဒီနေ့မှာသူအစာသိပ်စားလို့မဝင်တော့စားလို့မရတဲ့ကြောင့်ကိုမျိုးတဲ့ဆေးရုံတက်ချင်တယ်တဲ့အဲ့ဒါပေမဲ့ငါစုံစမ်းကြည့်မယ်လေလို့ဆေးရုံကတော့လောလောဆယ်တော့မှတော့တက်လို့မရဘူးဒါပေမဲ့ငါတက်နိုင်လို့ငါစူးစမ်းကြည့်မယ်လို့သူကျွန်တော်ပြောလိုက်တယ်နောက်ဆူတောင်းပေးတယ်အားပေးတယ်အရေးကြီးတာတော့မင်းစိတ်တက်ပဲမင်းခိုင်မာနေနိုင်မှမင်းတို့အကျိုးရှိမှာနောက်ငါတို့ပြောတဲ့လေ့ကျင့်ခန်းပေါ့နော်စာဆိုသူဟိုအစာတွေကကျွန်တော်လေ့ကျင့်ခန်းသူ့ကိုလှုပ်ခိုင်းအထူးသဖြင့်အသက်ရှူလေ့ကျင့်ခန်းပေါ့လှုပ်ခိုင်းတဲ့ကသူကနည်းနည်းပြဿနာဖြစ်တာကသူကမောက်မအိတ်တတ်ဘူးမောက်မအိတ်တတ်တဲ့ဒီယောဂသမားတွေကမောက်အိတ်တတ်ဖို့လိုတယ်သူကမောက်မအိတ်တတ်တော့ထိုင်လို့ပဲနေတဲ့အခါမှာအောက်ဆီဂျင်တွေကသူ့ကိုအထောက်အကူမပေးဘူးအဆုတ်ကမပွင့်ဘူးပေါ့နော်အဲ့ဒီလိုမျိုးဖြစ်တယ်ဆိုတော့အဲ့ဒီကနေသူကနည်းနည်းတဖြည်းဖြည်းကြာလာတဲ့အခါသူ့မှာဒီပိုးကသူ့ကိုအကောင်ကြီးများလာတော့သူ့ကိုနိုင်သွားတဲ့သဘောဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးဖြစ်သွားတယ်တော့ကျွန်တော်စနေနေ့မှာအားချင်းကျွန်တော်လိုက်မေးကြည့်တဲ့ဘက်မှာဖြစ်နိုင်မလဲဒါနဲ့ကျွန်တော်တွန်ပြီးကိုသူ့ရဲ့ရောက်ဖတ်တွန်ပြီးကိုကျွန်တော်ပြောတယ်ဟေးတွန်ပြီးရေငါဆရာတောင်းငါဆေးရုံတင်ခြင်းနဲ့မင်းဘယ်လိုကူညီနိုင်မလဲကျွန်တော်လမ်းမေးတယ်ဘယ်လိုလုပ်မလဲဆရာကြီးကျွန်တော်တို့ကအလံဝေးနေတော့ဒါနဲ့ဘာဖြစ်လဲတို့စူးစမ်းပေးပါဖြစ်နိုင်တဲ့နေရာတစ်ခုခုကနေမင်းတို့သိတဲ့အပိုင်းကလည်းရှာကြည့်ပါငါလည်းပဲလိုက်ရှာကြည့်မယ်ဆိုတော့ကျွန်တော်သူ့ကိုလည်းပြောလိုက်တယ်နောက်သူကဟုတ်ပြီတဲ့ကျွန်တော်အဲ့ဒီမတိုင်ခင်မှာပေါ့နော်သူအမျိုးတွေကပါနော်သူတို့အမျိုးတဲ့ဒေါက်တာသိန်းမော်သူကပထမတရက်မှာ2ရက်လာကြည့်ပေးတယ်ကျွန်တော်လည်းသူ့ကိုသွားပြီးတော့ထွက်တွေ့တယ်စကားပြောတယ်ကျွန်တော်ပထမဦးမေးတယ်အဲ့ဒီဒေါက်တာသိန်းမော်ဆရာကျွန်တော်လူနာတွေကိုကျွန်တော်ဒီမှာမထားဘဲနဲ့ဆေးရုံကျွန်တော်ပို့ခြင်းနဲ့ပို့မကောင်းဘူးလားလို့ကျွန်တော်မေးတော့ဒေါက်တာသိန်းမော်ကပြောလဲဆိုတော့ဆရာတခြားဆေးရုံသွားလဲတခြား quality center တွေသွားလဲပဲမထူးဘူးဆရာတဲ့ဆရာတို့ကမှတောင်မှလူနာနည်းနဲ့ဆရာမက sister ကဘယ်လောက်ကြည့်ပေးနိုင်တာဆရာတို့မှာ facility ဆိုတာအိပ်ယာထိုင်ခင်းကဘယ်ပြဿနာရှိတာကျန်တာကအကုန်လုံးအဆင်ပြေတယ်ဘာမှမထူးဘူးဆရာဆေးရုံကြီးတွေသွားလဲပဲဆေးကဒီ dose ပဲပေးမှာပေါ့ဘာမှမထူးဘူးဆရာသွားမနေနဲ့သူကကျွန်တော်အဲ့လိုပြောပြန်ရောကျွန်တော်လည်းအုံနောက်ထဲမှာဇဝေဇဝါဖြစ်တာပေါ့နော်အဲ့ဒီမတိုင်ခင်2ရက်လောက်မှာကျွန်တော်နိုင်ငံခြားဒေါက်တာဖရန်ကိုက on တဲ့ဆေးတစ်မျိုးရှိတယ်အဲ့ဒီဆေးတစ်မျိုးကလည်းအင်မတန်မှဈေးကြီးတာပထမပေါက်ဈေးဘယ်လောက်ထိတောင်မှကြားလဲဆိုတော့380ဟာကျွန်တော်တော်တော်လန့်ဖြတ်သွားတယ်
ဘာကြောင့်လဲဆိုတော့အဲ့ဆေးကို380နဲ့ဝယ်ထိုးရတယ်တကယ်ရှိခဲ့တယ်သူကတော့အချိန်မီထိုးတဲ့အခါမှာတော့ကောင်းသွားတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်တို့တိုင်းရင်းဆေးကဆရာကြီးဦးရန်အောင်ရဲ့ဇနီးနော်သူ့ရဲ့ဇနီးကသူလည်းကိုဗစ်ဖြစ်တာအဲ့လိုပဲယောဂဖြစ်တဲ့အခါသူအဲ့ဆေးကိုမရမကဝယ်တဲ့အခါ380နဲ့ဝယ်လိုက်ရတယ်တဲ့ဟာအဲ့လောက်ဆိုတော့ဒါနဲ့ကျွန်တော်ကိုဒီဆရာဖရန့်စစ်ရဲ့ရောက်ဖပေါ့နော်ဒေါက်တာသိန်းမြင့်ခွဲစိတ်ဆရာဝန်ကြီးဒေါက်တာသိန်းမြင့်ကနေကိုလည်းကျွန်တော်လမ်းမေးတယ်သူကပြောတယ်ဆရာရေးတဲ့ကျွန်တော်ဖုန်းနံပါတ်ရဲ့အဲ့ဆေးကုမ္ပဏီရဲ့လိပ်စာရဲ့ကျွန်တော်ပေးလိုက်မယ်တဲ့ကျွန်တော်နာမည်ကိုပြောပြီးတော့အဲ့ဆိုင်မှာသွားဝယ်လိုက်တဲ့မတိုင်မတော့ကျွန်တော်လည်းဖုန်းဆက်ပေးမယ်တဲ့လောလောဆယ်တော့ဆေးမရှိဘူးဒါပေမဲ့မှားထားလိုက်ပါတဲ့ဒါနဲ့ကျွန်တော်အဲ့ကုမ္ပဏီကိုကျွန်တော်ဖုန်းဆက်တယ်ဒေါက်တာသိန်းမြင့်ကနေကျွန်တော်ကိုလွတ်လိုက်တာပါဒီလိုပေါ့နော်ဆိုတော့ကျမတို့ရှိမှာတော့ဆေးမရှိဘူးတဲ့ဘာဖြစ်ဖြစ်သို့တော်လည်းပဲနေ့တိုင်းဖုန်းဆက်ပါပေါ့နော်ရောက်လာတဲ့အခါမှာကျမတို့ဦးစားပေးပါမယ်ဆိုတော့သူတို့အကြောင်းပြန်တယ်အဲ့ဒါကိုကျွန်တော်စိတ်မချမ်းသာသေးဘူးဒါနဲ့ကျွန်တော်လိုက်မေးတယ်ဘယ်မှာရှိနိုင်တယ်လဲကျွန်တော်မိမလည်းလိုက်ပြီးတော့ online ပေါ်ရနိုင်တဲ့နေရာလေးလိုက်ကြည့်နောက်ကျန်တဲ့ကျွန်တော်လိုက်မေးခိုင်းတဲ့သူလည်းဘယ်မှာရှိတယ်ပေါ့နော်စသဖြင့်အကုန်လုံးလိုက်ပြောပြတယ်နောက်တော့ကျွန်တော်လည်း Facebook ကနေဒီဆေးရခြင်းပါတယ်ဆိုတော့လိုက်ပြီးတော့ကြော်ညာတော့ဟိုမှာရမယ်ဒီမှာရမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအမျိုးမျိုးတော့ဝိုင်းပြီးတော့ကူညီခဲ့ကြတာတွေရှိပါတယ်အဲ့ဒါနဲ့ကဲဆေးရပြီဆိုတော့ကျွန်တော်နောက်1မိနစ်နောက်ပေါ့နော်ဆေးရတဲ့က65သိန်းနဲ့ကျွန်တော်ဝယ်မလို့လုံနေသေးတယ်နောက်ဆရာလယ်မူးရလည်းကျွန်တော်ပတ်စံယူသွားပြီးတော့ကဲရနိုင်တဲ့နေရာဥမာဆရာရှိုင်းသားရဲ့တမီးရလည်းသူတငယ်ချင်းကုမ္ပဏီကနေရနိုင်တဲ့နေရာရှိတယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်ပတ်စံယူအထုတ်လိုက်ပြီးတော့ပြေးခိုင်းတယ်ပြေးခိုင်းတဲ့အချိန်မှာပဲဒေါက်တာသိန်းမော်စီကနေအဲ့ဒီဆေးကရှိတယ်တဲ့ဆိုတော့ဒါနဲ့ကဲဒါဆိုလို့ရှိရင်မဝယ်ကျွန်တော်တို့မဝယ်ပြအပြင်မှာမဝယ်ဘဲနဲ့ဆရာရဲ့ရှိရနေကျွန်တော်တို့ဆေးဆောက်နေပေါ့နော်အဲ့မဲ့ဆရာတော့အဲ့ဒီဆေးကိုတော့သူမရောက်တခြားရနိုင်တဲ့ဆေးတစ်ခုသူယူလာခဲ့ပြီးတော့ဆရာဓာတ်ကိုသူထိုးပေးလိုက်တယ်မနေ့ကောင်းလာတယ်ဗျအဲ့ဆိုသွေးပေါင်အောက်ဆီဂျင်က93လောက်ထိပြန်တက်လာခဲ့တယ်ကျွန်တော်အရန်ဝမ်းတာသွားတယ်ဒါပေမဲ့အဲ့ဒီနောက်စနေနေ့ရောက်တဲ့ခါကျဥပုံနေ့ရောက်တဲ့ခါကျတော့သူကကျွန်တော်ပြောတယ်ဆရာကြီးကိုမျိုးရေးတဲ့ဆေးရုံတက်ချင်တယ်တဲ့အခုအစားမဝင်ဘူးတဲ့ဝန်းကရှောလာတယ်တဲ့ဆရာမလည်းကျွန်တော်မနေ့ညပေါ့နော်သူကတော့ကျွန်တော်အမြဲတမ်း report ပေးတာပေါ့နော် report ပေးတဲ့အချိန်ကျွန်တော်အဲ့ဒါကိုနားထောင်ပြီးတော့ကျွန်တော်ပြန်ပြီးတော့ဆုံးဖြတ်ချက်ပြန်ချတာဆိုတော့ဆရာမရဲ့ report ပေးတာရဲ့နောက်ဆရာရဲ့ညွှန်ကြားချက်တွေနဲ့ပေါ့နော်စပြီးကျွန်တော်အဲ့လိုလှုပ်သွားနေတဲ့အခါသူအဲ့လိုပြောတယ်ဆေးရုံတက်ချင်တယ်ဆိုတော့ကျွန်တော်လည်းကြိုးစားပြီးတော့ရှာပေမဲ့မရဘူးဒါပေမဲ့ဒေါက်တာသိန်းမော်ပြောရင်တော့ကောင်းမလားတော့မသိဘူးเนาะဆရာကြီးကအတတ်နိုင်ဆုံးသူကြိုးစားပြီးတော့ရှာပေးတဲ့အခါအဲ့ဒီပန်းလိုင်ဆေးရုံမှာဒါရိုက်တာကသူ့ရဲ့တငယ်ချင်းဖြစ်တဲ့ကြောင့်အတင်းအဓမ္မပြောပြလိုက်တဲ့အခါရသွားတယ်ပထမတော့နှစ်နေရာလင်မယားနှစ်ယောက်စလုံးကိုကျွန်တော်တို့တင်ဖို့အတွက်ကတင်နံပါတ်ကအစကျွန်တော်တို့ရခဲ့ပြီးပြီဒါပေမဲ့သူတို့ပြန်စဉ်းစားကျွန်တော်ရဲ့လူနာကအောက်ဆီဂျင်က85ပတ်ချာလှည့်ပြီးတော့သွားနေတယ်ဆိုတော့ဒါကြတော့အဆင်မပြေဘူးတဲ့သူတို့ရှိတဲ့လောလောဆယ်ပေးမဲ့အခန်းကအောက်ဆီဂျင်အားနည်းတဲ့အခန်းဖြစ်နေတယ်တဲ့လောလောဆယ်တစ်ယောက်ပဲတက်လို့ရမယ်တဲ့အများဆုံးအရေးကြီးဆုံးကိုအရင်လွတ်လိုက်ပါဆိုတာနဲ့ဆရာသားကိုကျွန်တော်အရင်လွတ်လိုက်တယ်လွတ်လိုက်တော့ ambulance ဆိုတော့အမြန်မောင်းရတာပေါ့နော်ဒီကနေသွားတဲ့ခါမှာအောက်ဆီဂျင်က85မသွားခင်မှာ85ရှိတယ်ဆိုတော့ဒါကြီးကတိတ် risk များတာပဲတကယ်ကိုဆွန့်စားချက်ပဲသို့တော်လည်းပဲဆေးရုံကလည်းကျွန်တော်ပြောထားပြီးဆိုတော့သူတို့လည်းပဲအတက်နိုင်ဆုံးတနေရာခြံထားပေးတဲ့ကြောင့်ကဲဘာဖြစ်ဖြစ်သွားတော့ဆိုပြီးတော့ကျွန်တော် ambulance ခေါ်ပြီးတော့ဆရာဝန်လည်းပါလာတယ်ကဲသွားတော့ဆိုကျွန်တော်လွတ်လိုက်တယ်လွတ်လိုက်တဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့ဟိုလမ်းမှာလည်းအောက်ဆီဂျင်ဘူးတွေပါလေလဲလို့လဲအောက်ဆီဂျင်50အထိတောင်မှကားမောင်းနေတဲ့အချိန်မှာပြုတ်ကျသွားတဲ့အထိရောက်သွားတယ်
ဒါပေမဲ့ဆေးရုံရောက်သွားတဲ့ခါမှာတော့ချက်ချင်းပဲသူတို့ပြန်ပြီးတော့ treatment ပြန်ပေးတဲ့အခါ61တိတက်လာကျွန်တော်အရန်ဝမ်းသာသွားတယ်ဒါနဲ့ကျွန်တော် Facebook မှာလည်းကျွန်တော်ရေးတဲ့61တိတက်လာပြီဆက်ပြီးတော့ဆူတောင်းပေးကြပါဒါအခြေအနေအရန်ကောင်းတယ်ပေါ့နော်လူတွေကလည်းမိတ်ဆွေတွေကလည်းဟုတ်ပြီဆူတောင်းပေးမယ်ဆူတောင်းအကုန်လုံးပေါ့နော်စာရင်းဖြစ်လာတယ်ဒါနဲ့ညမှာ Amen ICU နော်ညကျတော့ ICU ရဲ့တော့ချက်ချင်းတော့ဝင်လို့တော့မရဘူးအပြင်မှာပဲတခြားတနေရာမှာသူ့ကိုထားရတယ်အဲ့မှာတော့ဘုရားကျေးဇူးတော်ကြောင့်ကျွန်တော်အင်းစိန်ကအသင်းသူမတယောက်ကအဲ့ပန်းလိုင်စီယုံမှာတာဝန်ကြတယ်အဲ့ညမှာပဲသူည12နာရီထိဆရာနန္ဒိုဒါကိုသူစောင့်ပေးရတယ်တော့ဆရာမတော့ကျွန်တော်လမ်းပြီးတော့ဖုန်းတယ်တိတ်တော့အကောင်းစားတော့မဟုတ်ဘူးနော်50လောက်တော့အခြေအနေရှိပါတယ်တဲ့ဆိုတော့ကျွန်တော်လမ်းပြီးတော့အကြောင်းအားတယ်တော့ဘာပဲဖြစ်လေတို့ဖခင်ရဲ့လက်ထက်မှာပဲတို့အနံ့ထားပါတယ်ဆိုတော့ကျွန်တော်ပြောလိုက်ပါတယ်ဒါနဲ့ကျွန်တော်လည်းအိတ်တယ်မနေ့ကျွန်တော်အစောကြီးနိုးတဲ့ခါသူမလားညီမလားအဲ့သူကျွန်တော်လမ်းဖုန်းဆက်တယ်ဘယ်လိုလဲအချင်းကြီးညတော့ဆရာကြီးတဲ့ဆေးရုံကတော့အတန်းနိုင်ဆုံးသူတို့ဆေးတွေပါတွင်းထားပေးတယ်ဆရာမတယောက်လည်းလာစောင့်နေတယ်တဲ့ပြီးတော့မနေ့9နာရီမဆိုးပါဘူးတဲ့တော်လေးတော့အဆင်ပြေမဲ့ပုံပါပဲတဲ့အဲ့လိုနဲ့ကျွန်တော်ထားလိုက်တာပေါ့နော်နောက်ဒီမှာကျတော့ပြဿနာဘာဖြစ်လာပြန်လဲဆိုတော့ဒေါဟောင်နူကတွေးပေါင်ချိန်ကတော့sorry အောက်ဆီဂျင်ကတော့မကျဘူးတအားမောတယ်ကိုမျိုးရေးတဲ့ဆေးရုံတက်ချင်တယ်တဲ့ဒီကနေလာပြောပြန်ရောကျွန်တော်ဒုက္ခရောက်တယ်ဟိုကတမျိုးဒီကတမျိုးဆိုကျွန်တော်ဘာလုပ်ရမှမသိတော့ဒါနဲ့ကျွန်တော်ဆရာဒေါက်တာသိန်းမော်လည်းပြောတယ်ဒေါက်တာသိန်းမော်ရေးကျွန်တော်ကူညီပါဦးဒီမှာသူ့ရဲ့ဇနီးကလည်းဆေးရုံပြန်တက်ချင်တယ်လို့ပြောတယ်လုပ်ပေးပါအောင်ဆိုတော့ကျွန်တော်အကူအညီတောင်းတယ်ဟိုကလည်းဆေးရုံကတော့အခန်းရရင်တော့လုပ်ပေးမယ်ပေါ့နော်အဲ့လိုမျိုးသူတို့ဒီလိုပဲဂတိပေးခဲ့တာပေါ့လောဆယ်အချိန်ကြီးတော့ဘာမှတော့ထပ်တော့အကြောင်းမကြားနိုင်ဘူးဘာကြောင့်ဆေးရုံမှာလည်းတက်တဲ့လူနာတွေကတအားများတယ်အကုန်လုံးကကိုဗစ်လူနာကြီးပဲဆေးရုံတရုံလုံးကကျန်တဲ့လူနာမရှိဘူးအဲ့လိုဖြစ်နေတာပေါ့နော်တအားခက်တယ်ဒါတောင်မှဆရာဒါဖခင်ရဲ့ကျေးဇူးတော်ကြောင့်သူ့ရဲ့အဆက်အဆက်နဲ့ရသွားတာကျွန်တော်တာမန်ပုဂ္ဂိုလ်ဆိုတော့ဘလုံးမချင်းကပ်နိုင်တဲ့အနေအထားမျိုးလုံးဝမရှိခဲ့ဘူးပေါ့ဆိုတော့ကျွန်တော်တနေ့ကုန်သူနဲ့ကောင်မလေးနဲ့ကျွန်တော်အချိတ်ဆက်လုပ်တယ်သူလည်းမင်းငါ့ကိုအကြောင်းထွင်ငါ့ကိုဖုန်းဆက်တော့ချက်ချင်းဖုန်းဆက်ကျွန်တော်လမ်းမာရင်ညနေ4 နာရီလောက်ကျတော့သူကျွန်တော်ဖုန်းဆက်တယ်ငိုပြီးတော့ပြောတယ်ဘာဖြစ်လဲတေချာပြောငါ့တေချာပြောဘာတေချာပြောစမ်းဆိုတော့အခုတဲ့ဆရာကြီးတွေက ICU ရဲ့ထည့်မယ်တဲ့အခုအခန်းလွတ်သွားပြီတဲ့ဆရာထည့်ရမလားမထည့်ရဘူးလားတဲ့ဆေးကိုထည့်မယ်ဆိုလို့ကျွန်တော်သူ့ကိုရွှေ့ရပြန်အောင်ပါဆိုတော့ risk ဘယ်လိုအခက်ခဲတော့ရှိတယ်တဲ့ဘယ်လိုဖြစ်မလဲတဲ့ဆရာဆုံးဖြတ်ပေးတဲ့ပြောလိုက်ပါထည့်လိုက်ပါလို့မတတ်နိုင်ဘူးလို့ဒါတော့သူ့ရဲ့ဖခင်ရဲ့အစီမံအတိုင်းပဲဖြစ်ပါလိမ့်မယ်ဆိုတော့အဲ့ဒါ4 နာရီကျော်လောက်မှ ICU ရဲ့ထည့်လိုက်ပြီးမကြောက်ဘူးနော်ကောင်မလေးကျွန်တော်ပြန်ပြီးတော့ဖုန်းဆက်တဲ့ဆရာတဲ့ပဒါမရှိတော့ဘူးတဲ့အဲ့တော့ကျွန်တော်အချိန်မှတ်လိုက်တဲ့ခါကျတော့ညနေ6:45 မိနစ်ရှိသွားပြီပေါ့နော်ကျွန်တော်ဆက်လိုက်တဲ့အချိန်မှာတော့6:50ပြည့်ကနေမှသူဆက်ပြီပေါ့နော်ဆိုတော့အဲ့ပတ်ဝန်းကျင်6:45လောက်လောက်ပဲကျွန်တော်တတ်မှတ်ထားတာပေါ့နော်အဲ့ရှင်တော့မှသူအနာယူသွားလိုက်ပြီပေါ့နော်ဆိုတော့ဒါကြောင့်ကျွန်တော်အနေနဲ့တော့ငယ်ချင်းလည်းဖြစ်တယ်တိုင်ပင်ပေါ်တိုင်ပင်ဘက်လည်းဖြစ်တယ်တယောက်နဲ့တယောက်အများအားလိုအပ်ရင်လိုအပ်သလိုငွေကြီးအစတယောက်နဲ့တယောက်အကူအညီရယူခဲ့ရတယ်အများအားဘာပဲဖြစ်ဖြစ်စိုးတူကောင်းပဲနေခဲ့တဲ့ငယ်ချင်းတယောက်ဖြစ်အောင်ဒါမကောက်ဘူးเนาะကျွန်တော်ရဲ့သူကတော့ကျွန်တော်ရဲ့ boss လည်းဖြစ်တယ်လို့ပြောရမှာပေါ့ငယ်ချင်းလည်းဖြစ်တယ်နောက်သူရဲ့တွေ့လဲကျွန်တော်တော့ advice စာတယောက်လို့လဲကျွန်တော်ရင်းနှီးတယ်အပြင်နောက်ဆုံးမှာသူ့ရဲ့
ကျမ်းမာရေးအတွက်လည်းကျွန်တော်အနေနဲ့အဆုံးထိကူညီရတဲ့ကြောင့်တော့ကျေးဇူးတင်ပါတယ်ဝမ်းသာတယ်သို့တော်လည်းပဲတငယ်ချင်းတယောက်ဆုံးရှုံးရတယ်ဆိုတော့ကျွန်တော်အနေနဲ့တော့ဘာပြောရမှန်းတော့ကျွန်တော်လည်းမပြောတတ်တော့ဘူးเนาะအဲ့တော့ Facebook မှာသူ့တပ်ပုံတွေ့တိုင်းကျွန်တော်တို့တော်တော်ခက်တယ်သူနဲ့ကျွန်တော်နဲ့တော့တစ်ခါမှတော့ဓာတ်ပုံတော့တစ်ခါမှတော့မရိုက်ဘူးကျွန်တော်မှဓာတ်ပုံတင်စရာတော့မရှိဘူးဒါပေမဲ့ပြောရမယ်ဆိုတော့ကျွန်တော်သူတို့မိသားစုထဲကအဖွဲ့ဝင်တယောက်လိုပဲသူနဲ့ကျွန်တော်နဲ့ကတအားရင်းနှီးတဲ့အတွေ့အကြောင်းကျွန်တော်နေတော့ယူယုံတော့မရဘူးပေါ့နော်ဘာပဲဖြစ်ဖြစ်ကျွန်တော်တော့ဂုဏ်ယူတာကတော့သူ့ကိုကျွန်တော်အတတ်နိုင်ဆုံးကူညီနိုင်တယ်လိုအပ်တဲ့အရာကျွန်တော်အကုန်လုံးပြင်ဆင်ပေးနိုင်တယ်ဒါပေမဲ့ကိုလိုချင်တဲ့အဖြေတော့မရနိုင်ဘူးပေါ့နော်ကိုလိုချင်တဲ့အဖြေကတော့လိုချင်တိုင်းလည်းဖြစ်တာလည်းမဟုတ်တဲ့ကြောင့်ကျွန်တော်ဒီလိုပဲခံယူသဘောထားပါတယ်ဒါမှမဟုတ်အခုချိန်မှာတော့ကျွန်တော်အနေနဲ့ဘာလုပ်ပေးထားလဲဆိုတော့အခုကျွန်တော် death certificate ရဖို့ရအတွက်ကျွန်တော်ရဲ့ဆရာတယောက်ကိုကျွန်တော်တာဝန်ပေးထားတယ်သူခဏနေဆိုလို့ကျွန်တော်ရလောက်တော့မနဲ့တူပါတယ်အဲ့တော့ဒီကနေကျွန်တော်ဇနီးနဲ့မတိုင်ခင်မှာတော့ပြီးခဲ့တဲ့2ရက်လောက်ကဆရာဒါကျွန်တော်ဇနီးရှိဖုန်းဆက်တယ်နှစ်ခါဖုန်းဆက်တယ်လွန်ရေးငါ့ကိုလာကူကိုငါ့ကိုလာပြုစုပေးအောင်ဆိုတော့နှစ်ကြိမ်တိနေမကောင်းနေကြနေဖုန်းဆက်တယ်လို့ပြောတယ်တော့အဲ့ဒါကြောင့်လဲကျွန်တော်အမျိုးသမီးတော့မနေ့ကချက်ချင်းမန္တလေးကနေပြန်လာဒါညနေ3 နာရီခွဲ4 နာရီလောက်မှရောက်တယ်သူတော့ကျွန်တော်ပြောလိုက်တယ်နေအရင်သွားဟောင်းတို့အရင်သွားပြီးတော့စကားပြောအားပေးလိုက်အောင်တော့ဟိုကလည်းဟောင်းတို့ကလည်းကျွန်တော်ဇနီးရောသမီးရောပြန်လာတဲ့ကြောင့်သူတော်တော်လေးအားတက်လာတယ်ပေါ့နော်ဒါနဲ့ကျွန်တော်မိမတော့ပြောတယ်နင်တလဲသွားပြီးတော့ဆေးရုံမှာသွားရမယ်အစဉ်စဉ်လောက်ထားဆိုတော့ကျွန်တော်ပြောလိုက်တဲ့အချိန်မှာပဲညနေ6 နာရီ 45 လောက်ပေါ့နော်ဒါတော့သူသွားလို့လည်းမမီတော့ဘူးပေါ့ဒါပေမဲ့ညမှာတော့သူတို့သွားလိုက်တာပေါ့နော်ဆိုတော့ဒီနေ့အစီအစဉ်ကတော့ကျွန်တော်အနေနဲ့ဇာဗနာအစီအစဉ်ကိစ္စကတော့ကျွန်တော်ဟိုကနေတည်င်းရတဲ့အတိုင်းကျွန်တော်နောက်ဆုံး update အနေနဲ့ကျွန်တော်အများအားပြောပါမယ်ပေါ့နော်ဆိုတော့လောလောဆယ်တော့ကျွန်တော်တော့ပဲပြောတော့မှာနော်ကျန်နေကတော့ကျွန်တော်စကားပြောရတာအများဆိုတော့အချိန်ကလည်းသူများလည်းညင်းငွေမှလည်းဆိုးပါသေးတယ်ကျေးဇူးတင်ပါတယ်ဒီလောက်ပဲကျွန်တော်ပြောပြရစီပါစတာလာမျိုးရဲ့အရန်ကျေးဇူးတင်ပါတယ်ဒီလိုမျိုးစကားပြောချင်းအပြင်ရင်တကယ်ပေါ်သွားမှာဆိုတော့ကျွန်တော်အကူအညီခံစားပေးပါတယ်ဘုရားသခင်လည်းပါစတာလာမျိုးကိုအထူးကောင်းချီးပေးပါစေကျန်းမာနဲ့ဆက်လက်ပြီးသူများအများအကျိုးကိုဆောင်နိုင်ပါစေဘုရားအမှုတော်ဆောင်နိုင်ပါစေလို့ကျွန်တော်မေတ္တာပို့ဆုတောင်းလိုက်ပါတယ် now we have a friends and our colleagues from SSD so we will give Dr. Oratai Mrs. Oratai the wife of the president of SSD, Pastor Dr. Saul Samuel. I will give her to talk a words for the brief family of Pastor Nangdoda. Now it's time to Dr. Oratai. Then I see some friends from SSD, so we will give them one by one. Good morning, our beloved pastors, leaders of Myanmar Union, and as well as the departmental directors and members who share the grief and the loss of the precious life of Pastor Nangdoda. My special greeting is to the family, to Dohonu, and the children and your relatives, those who are here, also remembering the life and the services that Pastor Nangdoda had shared
during his life with us. First of all, please accept our heartfelt sympathy and deepest condolence to the family. Pastor Sam has gone to Mindoro, and where he is now is no phone connection and the internet, so he cannot be here with us. So he apologized and he asked me to extend his apology to all of you. I had personally known Pastor Nang Do Dao for the past 10 years. He was known for his smile in SSD and his kindness. Whenever he comes from Myanmar, there's always something to share, and we have been blessed by that. We have greatly been blessed, especially by the friendship, by his way of silent ministering to us. And it's so encouraging to see pastor from SSD. Sorry. There is no words that can uplift the spirit of the people who lost their loved ones. I'm sure that in his absence, he will continue to live in the hearts of people who are fond of him. And I am one of them. Sorry. To support Doa Honu and family, I can only think of God's word that will bring much meaning to us at this time. And this is not only to Doa Honu family. I know that in Myanmar, you have suffered significantly over the past 6-7 months with the situations and with COVID-19. But remember that we are here thinking of you, praying for you. 1 Peter chapter 5, verse 10 says, "And the God of all grace, who called you to his eternal glory in Christ, after you have suffered a little while, will himself restore you and make you strong, firm, and steadfast." We can place our full trust and steadfast hope in God, because through him alone that he can definitely restore our hope and joy in life. Christian hope is so different than other hope. Buddhists might place hope in certain things, even objects. Other people might have different ways to generate their own hope. But for Christian hope, we place our trust and confidence in God and his word. And we focused our life, our ministry, not only being mobilized by what is there for me, what is remaining now for me, but we strongly emphasize our life goal on where we are going after this life and whom we will be meeting. And that includes our loved ones, those who sleep in Jesus. Satan and his counterparts and unfavorable circumstances may come to destroy and take away the happiness of life. But he can only destroy the physical side of it, but not the spirit within us. Through God, our joy can always be preserved and restored, as the Bible said.
God has completed his desirable plan in the life of Pastor Nang Dodo. But he is not done with each one of us here yet. We must continue to thrive in the hope of meeting Pastor Nang Dodo when the grand reunion comes. And it's my prayer that our wish and desire of meeting our loved ones whom have gone ahead of us will be fulfilled with God's grace. Amen. Amen. Thank you so much, Dr. Oratai, for the words of encouragement for the bereaved family of Pastor Nang Doda. We are so thankful for your presence with us. ကျွန်တော် Dr. Oratai ရဲ့စကားပြောတဲ့ဟာကိုကျွန်တော်အနည်းငယ်မြန်မာလိုနဲ့ကျွန်တော်ဇုံမိဘာသာစကားနဲ့ကျွန်တော်ဘာသာပြန်လိုပါတယ်။ Dr. Oratai ကသူအခုချိန်မှာ SSD မှာ director တယောက်အနေနဲ့အလုပ်လုပ်နေပါတယ်ဖျားမှုတော်ဆောင်နေတယ်သူကတော့ division ကျွန်တော်ဒီဝရန်ရဲ့ဥက္ကဋ္ဌရဲ့ကတော်လည်းဖြစ်ပါတယ်ဒီဝရန်ဥက္ကဋ္ဌ Pastor Dr. ဆောဆေမော်ရဲ့ကတော်ဖြစ်ပါတယ် Pastor Nang Doda နဲ့ဒီ division ဥက္ကဋ္ဌ Pastor Dr. ဆောဆေမော်သူတို့ကတငယ်ချင်းကျောင်းနေဖြစ်တငယ်ချင်းတွေဖြစ်ပြီးတော့အခုချိန်မှာ Pastor Dr. ဆေမော်ပေါ်ကြတော့ internet line မကောင်းတဲ့နေရာမှာအမြင်တနာဖြစ်မှာရောက်သွားတယ်ဆိုတော့အရန်စိတ်မကောင်းဘူးဆိုပြီးတော့စကားပြောပြီးပါဆိုပြီးသူ့မိန်းမအကူပြောတယ်သူ့မိန်းမလည်းဒီစကားကိုပြောသွားပါတယ်ပြီးတော့ဒီPastor Nang Doda ကအရင်10နှစ်လောက်ကနေပြီးတော့ဒီကျွန်တော်ဒီဝရန်ဥက္ကဋ္ဌရဲ့ဇနီးတို့နဲ့အများအပြားကျွန်တော်ဒီအမှုတော်ပိုင်းမှာဒီဝရန်ဖြစ်မှာသူမြန်မာပြည်ကိုယ်စားလှယ်အနေနဲ့ဘာသာရေးမှုအနေနဲ့လုပ်တဲ့ချိန်မှာတော့၎င်းနှစ်ဆုံးစီဝေးနဲ့လက်စီဝေးတွားတဲ့ခါမှာအမဲတန်ပစ္စည်းလက်ဆောင်လေးတွေပို့တယ်ချစ်ခင်မြတ်လို့တဲ့ဟာကိုအမဲတန်ပြတယ်သူကတိတ်တဆိတ်လေးကျွန်တော်စီမှာအမဲတန်ကောင်းမှုကိုလုပ်တယ်အရန်တတိရတယ်အရန်ခံစားပါတယ်ဆိုပြီးတော့သူပြောသွားပါတယ်သူ့ကြံရစ်တဲ့တော်ဟောင်းတို့ဆရာသားရဲ့မိန်းမသူ့၎င်းသားသမီးများကြံရစ်တဲ့သူ့ရဲ့အဖေမေများဆွေမျိုးများအားလုံးကိုလည်းခင်ဗျားတို့နဲ့သူထပ်တူခံစားပါကြောင်းဆိုပြီးတော့သူပြောထားပါတယ်သူလည်းအရန်ချစ်ခင်မြတ်နိုးရတဲ့ဆရာပါစတာဒါပူဖြစ်တဲ့အတွက်ကြောင့်သူလည်းမျက်ရည်တွေကျခဲ့ပါတယ်ပြီးတော့ဒီဘုရားသခင်ကကျွန်တော်မကြခင်မှာပြန်ပြီးပေါင်းစည်းနိုင်ဖို့ရန်ဘုရားသခင်ခရစ်တော်ဘုရားကြော်လာမှာဖြစ်ပါတယ်ဆိုပြီးတော့သူစကားပြောတော့ပါတယ်ကျွန်တော်ဒီလောက်ဘာသာပြန်ပြီးမှဖြစ်ပါတယ်ကျွန်တော်ချင်းလူအနေငယ်ပြောတော့လို့ပါတယ်ပါစတာဒါပူလေdivision ဥက္ကဋ္ဌပါတနုပါတေเป็นลอมตาเบกทำโลสังกาปีเบกทำโลวินาเปอร์เซ็นต์น่ะเสพนาสงอยู่ในน้ำลายเบกินนะจงdivision เอาไปจังนะให้เกิดเอาไปคัดรวมจังอินเน็กเทไอฮิซงอินคัดเปเลตสองพวกเดนินองอินมาไงมาอามาองหูเด็ดซาขัดหิกะฮิวากระดามาเมาฮีตัวตะกินอารมณ์ division president ป้าเป็นฟงไลจังอาโลนามุนขัดตุงะฮิมานินกะลุงนวมเกมาจีนนะเกนสกินจีนะกัมมาลงปุลักโซนาฮิบังอินาองนุเซียนาหางอินอดาอินกวนอนุปาเตอาเซียตาเตปะเซนินาองงอปีดิงองมาไก่ปีดิงฮีจีนะทุกองเงสักฮีจีนะdivision อุกทาไปอาซีดอกทาอราไทยนกัมมาลงเกนฮีจีซงฮิตักตึงปูเอนเตin kuan nu pa hai zong in sangam nau te ading in kam kong kam tom khat ong let noming lungdam now we'll give to assess the architect Sir Mabutin if it is okay you can unmute your phone and you can say about the
a word for Belief family. Yes. Can you hear me? Thank you, Coop, Yes, for ma'am. inviting us. I'm so sorry Architect Rick cannot join because he's in the construction now and have meetings. In behalf of our family, we would like to express our deepest sympathy to the bereaved family of Pastor Nang Dodal. He has been a good friend of Architect Rick. When my husband went there for the construction of the Yangon Adventist International School, my husband designed the school building, and every time he visited Myanmar that time, Pastor Nang Dodal was there, extending his help, entertainment, and they have been good friends. And the last time I visited Myanmar, when we have our certification in family ministries with Dr. Orathai, that was in 2018, I brought with me my daughter Abby, and Pastor Nang Dodal was so happy to see us because every time uh, during the year-end meeting before, when Pastor Nang was still the treasurer of Myanmar Union Mission, we will see each other in SSD headquarters. So when he saw us in 2018, he was so happy, and my daughter Abby remembers him talking to her as if they were sharing stories, and he was telling stories to my daughter, and he was so happy. That's why in the chat box I posted our last picture with him. We will always remember Pastor Nang Dodal, who is so soft spoken, a humble person, and my husband also remembers him, that kind of person he was. And my husband said, Architect Rick, he will miss him, and he will be forever in his heart as a friend. It's so hard to lose, really, friend. And we really condole to the family. We are praying for the family, especially for his wife and all the people of Myanmar. We always remember you in our prayers. Thank you very much for the opportunity, Coop. Stay safe, everyone. Thank you so much, ma'am. Thank you so much for your presence to us. And I will translate in Zomi language. I think most of the Barbies speaking or understand the English. So I will translate for Pastor Nang Dodal's fathers and parents and his siblings. Pastor Dapu to kisay na tuang tungen pen division panina zuma laian na sem siama nuhina sia Dapu pen zum junena asep zong sod ina ama zong midik mama mi hoi mama akhat ahi bana leng lang pai chiang na zong hoi takina don in kha in bek thabna pai chiang na zong division na zum na sem te to kimuin kilomta den ahi manina in ma ngai ma ung kapasal zong hi rang kong sang lam ding ong pai lai na zong tambe pi kapasal to ki muwa kapasal zong da ma hi to ta kenama na sep na to boy pa kahi manina ong lut the ro ahi manin kalung nuam ke ma thung sakung in kwat ta ke bangin da ma ung pasin he nem siam hen china he nem na kamal division panina zum na sem itak tenga siama nun ongge nahi manana lungdam ma mahang. Thank you, mom, for your presence with us.
Is there other SST personnel or staff here? We will give you time for you. And if not, I see Francis, Sir Francis from Sri Lanka Mission, SLM. Can you talk a little bit? I think they are not ready yet. So thank you so much. Is there any other those who do not understand Burmese? Those who are joining us, you can talk a little bit. I didn't see anybody, so we'll give Pastor Dr. P.L. Tenga from India, Spicer Adventist University, Professor of Religion Department. We'll give time for to Pastor Dr. P.L. Tenga. Sir. Yeah, thank you so much for giving me this time to speak to my best friend for the last time. Excuse me. Pastor Dalpu was my best friend while in Myang Mya Bible Seminary. We hardly call by our name. We just call. Yes. Please. Last update. Okay. Two years and he do two Sudan by which are midday. Okay, thank you. To Logina a car, General Panlai say a car, Lolo de Maya, the job. I mean, Zoyan and we under Sudan people, who Lolo de a toigo more needed to John Sudan people midday camare, so General Lambda phone sending it, Dayamu his way. Seattle Usambiro to I Panlai say ma coming Yabu Dway, the more at that Tabu and two Sudan people on midday camare. Jesuit Mare. Okay, can I continue? Okay, yes, you can continue. Yes. As I have said, Pastor Dalpu was my best friend while we are in Myang Mya Bible Seminary. Yes, even Pastor Lami Win, all of my friends will know that. We'll sleep together in one room, and we hardly call by our names. And we used to call Sati. The Sati simply means that friend in Hindi. So I don't know what to speak now. Last night I was having my Zoom meeting with Mizo Conference Circle leaders. They asked me to present paper, and I didn't know that he passed away. But after my preaching, and my way told me, your best friend passed away. I thought he's improving little by little. But suddenly I heard his passing away of my best friend. So it hurt me so much. Now I just want to speak to his parents, his family members in their own language. Please excuse me. Tunina. Kalomoy pen Dalpu minazong kisam ngay lo sati kichi mo sati chipen lo mo chinahi kalapawina sangkalay pikpana lumkom annekom laisin kom ang laisin man chiang ina nasep nate ki batlok mana mupakpak non lo Volgama Crusade bola kung pai den chianga ki mukhazel aman zong ngai ma tunina hoi to ya ka saklai taka ibanga pai san chi kazak chiang kalung sim na ma hi yan dan di zong thei ke
มาเป็นกระถิ่นเจนมาเฮียมิกิมากัวมาเตะนาเตะเกนไงโลเกนนวมโลเป่าสงตำโลขมีมาขตัวทีกระถิ่นเจนมากระลมไปกินอะไรไหลตัวขับเวสมุนอนโลดิ้งจิยังไงสุดจ้าลงเสียมนะมาที่มาตะเลตุนีนะอนุเลปาเตสังกัมเตบุเลนเอาเตกันกินนเป็นอะที่ไหลตุงเป็นซอที่นอนโลดิ้งโตปังไปกวนตายที่มุปักกิกดิ้งยังตูลขัดสกีสอมลีเลลีกุมวิลเลียมมิลเลอร์เตนะโตปาซิสุงไปดิ้งฮิจิยาอดอนสอมไลตะกุนะอบตุบาสอมนิลนีกุมินะสอมนิลนีนี่นาโตปังไปดิ้งจิงักละมาดอนสอมไลตะกินตัวนี้อัตุนมาอบตุบานี่สอมเลนิลีนีนะชาร์ลส์ฟิตซ์อากิจิปาสตาขมีมาเป็นมีตั้มปีตักตุยผู้ไม่มาพัลบิไลมันนักวัดมรวยนะบุกเวนสิสุขีอาศิไลตักนักวัวมากับโลหิตพอลพิมีเตซงกับโลอาเซียตาเตซงกับโลอาเซียนบังจีเกนเฮียมจีเลตาเตโอกับเกวนกาลคิกเชียงไม้กาลเชียงนับป้าตกิมกุกดิ่งหังจีกว่ามากับโลหิตัวบังนาอุเตนาเตตุนีนะที่ช่วยกองกาลซงอีโต้ปังไปกวนตาฮีที่มุกุยดิ้งฮีสอบนนโลดิ้งฮีจิตตกิเหนมนี่เป็นบางมาเกนเทอมเกย์ที่ช่วยกองกาละตั้มปีเกนนัวมาตะเลงเกนเทโลสวกิงบางฮิเลตัวกิมมาอารมณ์นัวดิ้งทุนังเอ็ดสักนิงโนนูเลปาเตสังกัมเตริงทุนังเอ็ดสักนิงจึงเกนนัวปักหิงคุณจงตั้มงะเก่งกะลุงดำนักปีตะกินทุงเอ็ดสักฮิวงโนมังบายนะอัทวคิวงจิมเทสักุนจิกุงเกนนมปักฮี Thank you so much for giving me this chance. We are going to pray for his wife right now and continue to pray for the Brief family. Thank you so much for giving me this chance. Thank you. Hello after new ကျွန်တော်နည်းနည်းထပ်ပြီးတော့ကျွန်တော်ပြောမယ်နော်ဟုတ်ကဲ့ Hello ပြောပါဆရာကြီးဟုတ်ကဲ့ပြောပါဆရာအခုလောလောဆယ်အခုနောက်ဆုံးကတော့ဒီ death certificate ရပါပြီအခုသူတို့သွားနေပါပြီမကြခင်သူတို့အလောင်းထုတ်ပါတော့မယ်ကျွန်တော်ဒီတန်ត្រာနေ certificate ရနော် Okay ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့အစီအစဉ်အခြားမတွားခင်မှာ Brief family ဒီကျန်ရင်တို့မိသားစုအတွက်ဆွေမျိုးများအတွက်အထူးဆုတောင်းပေးဖို့ရန်ပါစတာကင်လမ်ချင်းကိုကျွန်တော်ဖိတ်ခေါ်ပါတယ်အဲ့ဒါပြီးရင်ဆရာရဲ့တာကြီးပြတို့စကားနည်းငယ်ပြောပြီးမှသူတငယ်ချင်းတဲ့တချင်းဆိုမှဖြစ်ပါတယ်ပြီးတော့ကျွန်တော်တရားဒီတနာကိုချင်းမဲ့ဆရာကြီးကိုကျွန်တော်ဖိတ်ခေါ်မှာဖြစ်ပါတယ်အဲ့ဒါစီစဉ်ပြီးရင်ကျွန်တော်တယောက်ပြီးတယောက်စကားပြောခွင့်ပြမှာဖြစ်ပါတယ်အားလုံးကျေးဇူးတင်တယ်အခုချိန်မှာပါစတာကင်လမ်ချင်းကိုဖိတ်ခေါ်ပါတယ်အထက်ကองกันมุงในสีดอมูดอจีซุเซียมพะพิอาบุรอเซียมพะพิอาดิจนกูกวยโคลงยาเซียนทาวยะพิอาผิดไว้จนดวันตาเดเชงมาจนดกงจูเดเชงมาจนพยาผิดเดนี้ตูวันเนจีกวยปีรอมาจนเมียจีเมียควันเนสีเดเชงมาอาชิจะสงดอตูเมียเนกวยกว่าเดเชงมาเนจนกูกวยดอเซียนทาวยะพิอาผิดไว้อะฮูเชงไนกูได้อมูดอเมียไนปาวันตอปาสตานังดูดาลีคริสดอนในเอกเปียวเลียดสีบายอมูดอมยันในตรงเสตรงนิปาวันปีเดนไปมาเซียนตูดีจนดูตรวจกองดอสันนมูนามียกูท้าแค่วิพิเดตรวจจองจีซูกรุณาดอดีมาตามะจีมาละใบคู่จังในจนสุตองเดขามาดอหาวนัวตัวจนสุตองปีโลใบตัวมิวตาคริสดอนในเอกเปียวนี้เดจังมาตูเดมาตามะหมอปานเลียดอเตสูบุยันตรวจแค่ปีตะกาละสีจงในปานไหลสีจงใน
สีจงเตยาวในวิญญาณตัวเล็กแค่แค่มุมยาวมีสวาสีบาเดกูเราเสียมภาพเพียดอหาวนูเนตูปาสิตนาดอมบาเจมมายะดอกควันเมียวปีตนาดอมบากูเราเสียมภาพเพียลูสิแค่บาดอดีมินิไปอตอดวนไหนเปปูมูเปียเตตายะดอกควันกูปีตนาดอมบากูเราเสียมภาพเพียดิตูกองจีปีดอมปีสีจงตัวบุมาลูเบเนสีขานไหนนี่ลูกบุมาลูเบเนดีนายไปอตอดวนไหนกูเราเสียมภาพเพียเจมมายะดอกควันกูปีตนาดอมบาตัวเอสขานดาวกูใช้ไปตะคุสิวกองจีปีดอมบาทูตะเพียนตัวอโศกเจ้ากัดเต้นนลงตัวขานดาวกูตะโคลงกองจีปีดอมปีเจมมาบุญญาณตรวจคู่เชิงไหนตัวเดอมตามะคนอันเนนี่วิพิษเดตัวจองกูเราตัวเนตัวปาสิตนาดอมบาวันเนจีกวยเลียสีดอปะเอ็นเนนุกิมดตัวเลจนอสุตองปีลูบาเดอภิมีมีอาสุเตจีลาวิพิษเดตัวจองคู่เชิงไหนบาเบพิษพิษอมตามะเล็งมาเดตาอมตามะนูเนียนเต็งมุยเดตาเทียวเสียดากูตัวดอกเสียนี่ปีรามาชนกายะดอกควันปีรามูเดตัวจองกูระเสียมภาพเปียปะเอ็นเนนุกิมดูกูระเสียมภาพเปียคนอาปีตนาดอมบานนิเต็งมูปีตนาดอมบาตูมาสีเดนเอาไปมาส่วนเล็ดอาคนอาเนจินมาสีเบเนอาเชียโรตาดีตามีดีทวีมาดีตาเมกดีเนมีดีมิดดีเนตัวดอกตุยเดขามาสกาเปียวเดขามาพัวพิดเดปเอ็นเนนุกิมโดตัวกูรอคนอาพิดสีรอมบาအခုချိန်နိုင်ကျွန်တော်စုတောင်းတဲ့အခါမှာတော့ဟောင်းတို့မကဘဲနဲ့ပီပီနဲ့ဇုံဇုံနဲ့ဆုံဆုံတွက်လဲကျွန်တော်စုတောင်းပေးလိုပါတယ်เสียดายกูตัวเราดีเอ็มตามมาชิดจะไปเมียดีเมียคนเนี่ยสิไปเอ็มตามมาคนอันเนี่ยแน่นี่เราเชิงพิษเด็ดตัวจองปีปีเนี่ยโซโซเนี่ยส่งเรากูรอนิดตึงปีตนาดอมบาคนอาปีตนาดอมบามาเจียมีจีสุพิยาจวลาดอมปีตึงสิตันเสียนเราตัวเมียกูตึงเสด็จขามาสวนอภิเนี่ยภาษาดานเนี่ยเปลี่ยนตุยเมสุปีเรามาเมียจีเทกันนี่ปีเรากูรักเสียมภาพพิยาคนอาจจะอยู่ในบุกูรอมาสัตนาดอมบาเสลปิจนุสุตองเดขามาเสียดายเจ้าขมาดิเสียปะวุงดอกตัวเลเสียตรงปีดอกตัวไงลุนดอกมีตาสุลำลุนมีตาสุดำนวลมีตาสุดิลุงตัวเลจนุสุตองปีลูบาเดเสียวุงตองมาเอ็มตามมาวันเนจีกวยเปียคู่เชิงมาเสียดายนิยามาเสียนตัวนี้เนี่ยตีสองปีเรามาเสียดับเสียงเปลี่ยนท่าเมียวเมส่วนเดเซนเต้นเบสูปีเรามาตูวันเนจีกวยเดจองเปียวแค่บาเดตัวจองกุระเซมภาพพิยาเราขมาเป็นไหนสิเราอมิวดีลุงตัวเลจนสุตองปีลูบาเดคนอาปีตนาดอมบานิตึงปีตนาดอมบาทุนี้ละกองเบจนสุตองเดขมาเสียดาเนี่ยนี่มาดีนี่ลีดีลุงตัวเลจนสุตองเดขมาตริยาลูบาเดอเมริกาจูเอสเอ็นไหนสิดอมมงสันมีตาสวดตัวดลกองวงแข่งเนตัวมีตาสวดตัวดลกองเสียมามังนวดตัวดลกองจนสุตองปีลูบาเดจนเราดีวันเนจีกวยเลียตัวเราเนทัดตุทันเนี่ยวันเนจีกวยเดช่างมาตัวเอเสียเตตายายาในบุกุรมาสัตนาดอมบาอากูมาสีเดนเอาไปมาเลตอาคนอันเนชินมาสีเบเนเจียนสิตีนนี่อากูมองนะมาเมียเนมีบ้านนภาเลสิตีเดตัวเจ้าโอลีอดอมยาเนตัวเราดีแต่ยาวเนตียาวชิดแค่เนเตเสียนในบุยันตัวกุรมาสัตนาดอมบาเจมมาชินูปีตนาดอมบาสิเตตายาวเลปีตนาดอมบาสีป่วยโรงงานยันเลปูมูพิเศษปีในบุอโลในบุยันตัวคนอาปีตนาดอมบาจนสุตองเดขามาตุเยตูดีตูมาดีปุปีสุปีรมาวันเนปีวันเมียดีเจดอตูเมียเนสิปาเดอายาวตายุกุระเซียมพะเปียกองจีปีรมานิตเต็งมุสิมันดีกุระเซียนทันดอปากะนิตาเลียนยาสินัยดีพิดเดตัวจองตุเยตูดีตูมาดีอาลุงกองจีปีรมาตุเยอมีนุกิมเพดไอซีดออูเลดีตัวเรอผู้เพนไหนสิดอตัวลงเลกุระเซียนกองจีปีดอมบาดานโนสุปีดอมมาตัวดีขอเดขามา
အခုချိန်တိုင်းလဲသူတို့ဒီအမတမဝန်းနေတာကိုကျွန်တော်တွေ့ရဘိုက်အတွက်ကြောင့်နှစ်သိမ့်မှုပြီးတနာတော်မှာမနေ့ပြန်လိုက်လဲတီးတင်မျိုးနုနုပါအဲနဲ့နုကိမ်တို့အင်နိုင်အင်အမှုအောင်နိုင်သူတို့ဒီသူတို့အောင်မိဘွားရဖျားရှိခိုးတဲ့အခါမှာလဲတနိုင်တိနိုင်စာပြုဝရန်တော်စီစဉ်များရှိပါတယ်တီးတင်မျိုးကိုလဲကောင်းကြည့်ပြီးတော့မှာဇက်ကွက်ထဲနိုင်စီတော့သူမျိုးနဲ့ကောင်းကြည့်ပြီးတော့မှာဘာပြတနာတခုမှမရှိဘဲနဲ့ကောင်းတော့ကြတီဥသူရှိပြီးတကလာအကောင်းဆုံးပူဓာကိုအောက်မိဘွရန်တော်အစီစဉ်မြတ်ကျင်းပနိုင်ဘွရန်တော်ဆွေမျိုးဒီနီအကူမောင်နှမဒီအတင်းတူတန်တာဒီလေကိုရစင်ဖဖျားကောင်းကြည့်ပြီးတော့ပါဒီနီမြန်မာဂျူနီယံမစ်ရှင်တခုလုံးလိုက်စီတော့မှုတော့ဆောင်များနဲ့ကျွန်တော်တို့ဒီဝီဇန်နဲ့ SSD နဲ့စီတော့လူချင်းများမြတ်တာပြတာလျက်ရှိပါတယ်ဒီနီနဲ့ကျွန်တော် Zoom နဲ့မျက်နှာပြတဲ့အခါမှာအမေရိကန်နဲ့ Zoom ကနေဇူရိုပနီနယူးဇီလန်နဲ့ဩစတြေးလျကနေတော့၎င်းမလေးရှားကနေတော့၎င်းကျွန်တော်မဖော်ပြတတ်တဲ့အိန္ဒိယနိုင်ငံနဲ့ခြေတော်နိုင်ငံများကနေကျွန်တော်တို့ဦးဒါကိုတအားချစ်ပြီးတော့မြတ်တာပြတာချင်းဖြစ်တဲ့အတွက်ကြောင့်ကိုရစံဖဖြစ်အင်စံမိသားစုနဲ့အထူးသဖြင့်တွေ့ဇနီးတဲ့ဒေါ်ဟောင်နုနဲ့တွေ့သားသမီးတွေပြီးနဲ့ဇုံဇုံနဲ့ဆုံတော့ဒီတအားဝမ်းနဲ့တော့သူများဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဝမ်းနဲ့မှု level ဆွေမတူနေတဲ့အတွက်ကြောင့်ကိုရစံဖဖြစ်တော့အင်မိသားစုဝန်မြောက်နှစ်တင်မှုပြီးတနာတော်မှာကောင်းချီးပြီးတော်မှာသူတဖြင့်တူနီမကောင်းတဲ့အချိန်မှာကိုနီမအစလျက်စီတော့ပတ်တော်လာမျိုးဝင်တဲ့တကွာကျွန်တော်စီစတာတန်တာချစ်အတွက်ဒါလကောင်းဆရာလေးမူအီဒီလေအမတမသူ့ရဲ့ boss ကိုဆရာသားကိုတအားချစ်ပြီးတကလာသူဒီလေကိုနီခဲ့ဘိုင်ဒေါက်တာတင်မော်လေသူဒီတန်နိုင်ဆုံးကိုနီတဲ့အတွက်ကြောင့်ကိုရစင်ဖဖြစ်တော့လေကောင်းတင်လာချက်ပြီးတနာတော်မှာPasta daldi mong sandok mong hekdo ucin do ye na aku bem ho bene lu miak mia so do tu mia ye aku ni amata wan yu ya do kwan pi do mu de twat chong ko ro sem pha phi na ma ro chin mwan ba i du ni lo gong we tu a swin pi do zo zo lo song song do ye a phi bem ho bene miak mia so do tu mia ye a ko bu yan twat pha khen ni ya nai tu riတာဝန်ယူပြီးတကလာလုံမြောက်များစွာကိုနီမအစတဲ့အတွက်ကြောင့်နာမတော်ချင်းမွန်ဘိုက်ကျွန်တော်တို့ဒီအမတမဝန်းနေချီကွိုက်ချက်ဘိုက်အတွက်ကြောင့်ကိုရစင်ဖဖြစ်ထန်တော်ပါကနေကျွန်တော်နှစ်သိမ့်မြို့ကိုတောင်းခံတဲ့အခါမှာတနာခံတဲ့အခါမှာကိုရစင်ဖဖြစ်ကောင်းစီပြီးတော့ပါဆရာတော်အတွက်အကောင်းဆုံးတွေ့ဇာပနာအစီအစဉ်များကိုကျင်းပနိုင်ဝိယံအတွက်နဲ့ကိုတော်ဒီလမ်းပြဖို့ဆောင်တော်မူတဲ့အတွက်ကြောင့်ထိုးကြည့်စုတဲ့မှာတဲ့ကျန်စီနေသေးတော့သူရဲ့အဖေနဲ့အမေနဲ့ညီကိုမောင်နှမအများအထူးသဖြင့်တော့ဟောင်းတို့အတွက်လည်းကျွန်တော်ဆုတောင်းလို့ချင်းဖြစ်ပါကျွန်တော်ဆုတောင်းတန်ကိုနားညောင်းတနာတော်ပါဒေါ်ဟောင်းတို့ဒီအမြန်ဆုံးကြမှာနိုင်ဘူးရန်အတွက်ကျွန်တော်တို့အခုချင်းနိုင်ဒီကဆုတောင်းချင်းဖြစ်တဲ့အတွက်ကြောင့်လဲကိုတော်ဒီကောင်းချင်းလာချက်ပြီးတနာတော်ပါပြီးတောင်းတဲ့ခါမှာစိုးစိုးတောင်းတဲ့ခါမှာဆုံဆုံနဲ့တောင်းတဲ့ခါCome chalo. Sachin namai ki ho dikhawat. Mute khe mute. အမတမသူတို့ဟာဆိုရင်လင်မာချက်တဲ့ဆိုပြဇုံဇုံနဲ့ဆုံဆုံနဲ့ပြီးတော့လေကောင်းစီပြီးသနာတော်ပါမိအကြောင်းကျွန်တော်ဆုတောင်းတဲ့အခါမှာတပါးတေတော်တာတော်သခင်ခရစ်တော်နာမတော်မြတ်၌ဆုတောင်းစကကြပါရပါအာမင်အာမင်သူဆုတောင်းပြီးတော့တဲ့ပါစတာဂင်လမ်ချင်းမြစ်နာနေစီဆရာကိုထိုးကျေးဇူးတင်ပါတယ်အထူးဆုတောင်းပြီးတော့တဲ့ပါစတာဂင်လမ်ချင်းမြစ်နာနေစီဆရာကိုအထူးကျေးဇူးတင်ပါတယ်အခုချိန်မှာကျွန်တော်တို့ဒီလူကြီးများကနေပြီးတော့အတင်းတော်လူကြီးများကနေပြီးတော့စာကြီးတဲ့ဟာကိုကျွန်တော်အနည်းငယ်ဖတ်ပြလိုပါတယ်ကျွန်တော်GC ကဘာဌာနချုပ်ကနေပြီးတော့
Youth Director Pite Pastor Dr. Gary Blanchett in Zong. Oh no, what a terrible loss. Praying for his family and friends. Ina Lai Ina Da Mama Na GC Panin Zong, GC Director, Youth Director Pastor Gary Blanchett in Zong Lai Ngati, Youth GC Lunga Council Dr. Gary Blanchett Kasaga.ပါတယ်ဆိုတာကျွန်တော်တွေ့ရပါတယ်သူမျိုးကဒီပဲနဲ့ GC level မှာရှိတဲ့ GC director Buddhist ministry မှာ director လုပ်တဲ့ Pastor Dr. Gregory Woodset ကနေပြီးတော့လဲသူစကားပြောတယ်မိသားစုအတွက်ကျရင်သူမိသားစုအတွက်အထူးဆုတောင်းပေးပါတယ်အရင်ဝန်းနေတဲ့ဆိုပြီးစာပို့ပါတယ်သူမျိုးကဒီပဲနဲ့ division ကနေပြီးတော့ youth director Pastor Youth Director နာမည် Youth Director အနေပြီးတော့လဲသူဝန်ထဲကျောင်းစာပို့ပါတယ် division နေပြီးတော့ဒီဂျုံဝန်ထမ်းများအများစုကစာရေးထားတာတွေ့ရပါတယ်ကျွန်တော် division ကျွန်တော် GCAS စရင်စစ်များကနေပြီးတော့လဲဆက်တာကိုအရန်ချစ်ကြောင်းအရန်တရိယာကြောင်းအရန်ဝန်ထဲကျောင်းမိသားစုကိုanything ဖယားတခင် anything ပါစီဆိုပြီးတော့ရေးထားပါတယ်ကျွန်တော် division မှာ financial controller လုပ်တဲ့Vic မှာကလည်းစာလည်းရေးပါတယ်အဲ့လိုမျိုးကျွန်တော်မကဘဲနဲ့division level GC level ကနေပြီးတော့လူကြီးများကလည်းဆက်တာကိုရန်ချစ်ကြောင်းစာရေးထားတာတွေ့ရတဲ့ကြောင်းအရန်ကျေးဇူးတင်တယ်ကျွန်တော်ပို့ပြီးနေသိနိုင်တယ်ဆိုတာကျွန်တော်တွေ့ရပါတယ်အရန်ကျေးဇူးတင်တယ်ကျွန်တော်ခုချိန်မှာဂုံတော်ချင်းမွန်ဖွရန်ထိုင်းမှာရှိတဲ့သူ့ရဲ့တာကြီးတဲ့တာကြီး PP and ဆန်ဆောင်နဲ့အဖွဲ့ဒေါက်တာခမ်ခန့်ခိုင်တို့ဖွဲ့ရနေပြီးတော့တချင်းစုတော့မှာဖြစ်ပါတယ်တချင်းမစုခင်လေးမှာPP နဲ့ဒေါက်တာခိုင်ရနေပြီးတော့စကားအနည်းငယ်တစ်ခုနှစ်ခုပြောပြီးတော့သူတို့ချင်းစုမှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဂျူနီယာဥက္ကဋ္ဌကြီးပါစတာမူနာကျွန်တော်တရားဒီတနာချင်းနဲ့ဖွင့်ရကျွန်တော်ဖိတ်ခေါ်မှာဖြစ်ပါတယ်အခုချိန်မှာတချင်းစုဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတော်ကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ချင်ပါတယ်ကျွန်တော်ပြီးကျော်ရည်လို့ခံစားချက်ဝက်လို့ကောင်းစားကြီးပြုစုပြီးကြီးစုပေးတဲ့လူကိုကျွန်တော်သူကျေးဇူးတင်ချင်ပါတယ်လို့ပြီးတော့ကျွန်တော်အမေတို့သူစုတောင်းပေးပါလို့ကျွန်တော်ညီနဲ့ညီမတို့လည်းစုတောင်းပေးပါလို့ကျွန်တော်ညီဆိုjob ကိစ္စတည်ရင်အမေကိုပြောလို့မရဆိုမှသူ့မှာကျွန်တော်တို့ဒီလိုတော့ငိုကြည့်ခွင့်မရှိဘူးအမေနားမှာနေမှမြေကြောက်ခွင့်မရှိဘူးသူဆိုကျွန်တော်လည်းပို့ပြီးခံစားမှာအကြောင်းသူ့လည်းသူတော့လည်းထည့်ပြီးစုတောင်းပေးပါလို့ကျေးဇူးများတင်ပါတယ် job ကိုjob ဒီလိုဖြစ်တဲ့ချိန်စုတောင်းပေးနေရာပဲပါပြီးဖြစ်စေဝါဖတ်ပဲဖြစ်နေရာဖတ်job နေစရာနေရာပေးရနေရာပဲဖြစ်စေရုံကိုရှာပေးတဲ့လူပဲဖြစ်စေရှာပေးတဲ့လူပဲဖြစ်ကျွန်တော်ဒီနားနဲ့ကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်ကျွန်တော်မိတော့လည်းသူစုတောင်းပေးပါဟုတ်ပြီကျွန်တော်တို့ဒီလိုမျိုးပုံတွေ့ရတဲ့အချိန်မှာနားလည်ရဖို့အမှန်တမ်းခက်ခဲလွန်းပါတယ်ဒါပေမဲ့ကျွန်တော်တို့အခုဆိုမဲ့တခြင်းကတော့will understand it by and by ကျွန်တော်နောက်ကြရင်အကုန်လုံးပေါ့နော်နားလည်သွားမှာပါရတဲ့ကျွန်တော်ရှင်းပြသွားမှာပါဆိုတော့တခြင်းနဲ့အားပေးတိုက်တွန်းချင်ပါတယ်
tempted and tried, were oft made to wonder why it should be thus all the day long, while there are others living about it. They learn less dread, though in the wrong. Father alone will know of it. Father alone will understand why. Cheer up, my brother, live in the sunshine. We'll understand it, oh, by and by. When death has come and taken our loved one, it leaves our homes so lonely and drear. And then we wonder why others prosper, living so wicked year after year. Father alone will know all about it. Father alone will understand why. Cheer up, my brother, live in the sunshine. We'll understand it, all by and by. When we see Jesus coming in glory, when he comes down from smoke in the sky, then we shall meet him in that bright mansion. We'll understand it, all by and by. Farther along will know all about it. Farther along will understand why. Cheer up, my brother, live in the sunshine. We'll understand it, oh, by and by. We'll understand it, all by and by. တချင်းဆိုပြီးသွားတဲ့ဒုက္ခခိုင်နဲ့
ที่พี่เราไปกดทูเจสุเต็มมาเลยจูโน่ยูเนียนอุกท่าจีภาษามุนาพอมาโคเคนเลมาจูโน่ซาลีตะเช็ดพัดพิอาลูบาเลยจูโน่division บันไดมู Chief Finance Officer เนี่ยบันไดมูคิดเดดร. Max Langia ดิพี่เราตัวสาผู้ท้าบาเดภาษาหนังโนดาเนี่ยมีตาสุกูพยาธินิติมาสีจูโน่เล่พี่รู้เนี่ยทัดตัวอย่างวันเนี่ยจังเปียวพี่บาสุพี่เราตัวสาจิท้าบาเดสุเปมากาที่เป็นเนี่ยจูโน่ ASAP จูโน่ที่มีมาในงานมากูล้วนนี่เด็ดตัวเนี้ยกูงี้เด็ดจูโน่อับค่อยจูเรียกันนี่พี่เราเลยสาจิท้าบาเดภาษาหนังโนดาส่งตัวเด็กจังกูจะที่อาดายันช็อกพิมีบาเดวันนี้บาเดสุบิโดตุสาจิท้าบาเดโควิดเนี่ยปัจจัยพี่เราเนี่ยมาตัวในงานตามยากูพยาธิกินส่งเช่าบาสีสุบิตุสาจิท้าบาเดจนโรมีบาตาเนี่ยอันนี้ไงเปียวรูบาเดdivision เอาก็ซุ่มแกมปีป้าดร. Max Langi นะภาษาดาร์ปุยองนุเซียนนะหางินกระดามามาฮีอินควันปีอาซีเลตาเตอนุปาเตสังกมุลนาวเตเข้มเปียวตัวไปนะองเห็นเนบสักตาเห็นทุพังเปียกสักตาเห็นอามาโตนาเซมโคมินปัสเซียนนาเกษตรสุขคักอังตังลุงดำมามาอิงจีน่าdivision ซุ่มแกมปีไปนะลายขาก็เห็นนาจงสิมขามุขายยิมินขาไกมันลุงดำมามาหังเบ็ดทำเลยนะจงเจสเซปันนามิสซิสจูเลียเตนะจงภาษาหนังดูดาองค์เชียนนะหังนินดามาหังนะเสพตินัวมาเสียปาฮิบังนะคุบิดหังองค์เชียนนะหังนินดามาหังภาษานินอาจีดำนางเตียกสักเห็นละอาตาเต็งไออนุปาอุลนาวเต็งเห็นเนบสักตาเห็นจีน่าลายองค์ข้ากูด่านาลายองค์ข้าก็ให้มันนะตัวจงสินแก่สวากิ้งคุยชิงมาจุนโนแต่ยาดีตนาเนี่ยมิเตนชิมปีปุยันจุนโนเมียมาจูเนียนโอกท่าจีเตะขาดยาเสียจีทิโมเตมุนาบอกกูเพย์ขอบาเดตัวชิงปีบาเดမင်္ဂလာပါဒီစကားကျွန်တော်တို့လူသားတွေမပြောနိုင်တဲ့စကားဖြစ်ပါတယ်သို့တော်လည်းပဲတမန်ကျမ်းစာထဲမှာဓာတ်14ငယ်73မှာယခုမှစသခင်ဖျား၌တည်တော်သူတို့သည်မင်္ဂလာရှိကြ၏ရေးထားတော့ကျွန်တော်တို့သခင်ဖျား၌တည်တော်သူတို့သည်မင်္ဂလာရှိကြ၏ဒီစကားကျွန်တော်လူသားတွေမပြောနိုင်တဲ့စကားပါသို့တော်ညာလည်းပဲဖျားသခင်ကိုယ်တိုင်ကပြောခိုင်းတဲ့စကားဖြစ်ပါတယ်နောက်ဆုံးသောကာလမှာဖျားသခင်ကဆရာမဏနဲ့သူ့ရဲ့ပေါင်းပါအားလုံးကိုဖျက်ဆီးပြီးကဘာမြေကြီးအပြစ်နဲ့ပြေဝတဲ့ကဘာကြီးကိုဖျက်ဆီးပြီးတဲ့နောက်သခင်ဖျား၌တည်လွန်သောသူတို့ဒီမင်္ဂလာရှိကြပြီ။ဒါကျွန်တော်တို့အနေနဲ့လူသားအနေနဲ့ဝမ်းနေကြမှာပါ။အခုချိန်မှာဘယောဖဲတစ်ပါးပြောတဲ့အတိုင်းပဲရေဘုံလဲကျိုးပြတ်ကုန်ကျွန်တော်တို့ကျိတ်ဆက်ဆန်ကျိတ်တဲ့ဆက်လည်းမလည်နိုင်တဲ့အချိန်ဖြစ်ပါတယ်။ကျွန်တော်ငိုရည်ရည်လည်းခက်တဲ့အချိန်ဖြစ်ပါတယ်။ဒီဖို့ရလည်းကျွန်တော်တို့လူသားများအနေနဲ့ခွဲခွာတဲ့အချိန်ဖြစ်နေပါတယ်။ကျွန်တော်မိဘဆုံးရှုံးတဲ့အတွက်သားသမီးတွေအတွက်ဘယ်လိုရည်နိုင်မလဲ။သားဆုံးတဲ့အတွက်ဖခင်တွေဘယ်လိုရည်နိုင်မှာလဲ။အကူဆုံးတဲ့အတွက်ဘယ်လိုရည်နိုင်မလဲ။ရည်လို့မရပါဘူး။ထို့နည်းဆိုပဲငိုဖို့ကြတော့လေဘုရားသခင်အနာဂတ်စကားလည်းပြည့်စုံရှင်ပဲဖြစ်ပြန်တယ်
နောက်ဆုံးသောကာလမှာခရစ်တော်ကြွလာဖို့နေတဲ့အခါမှာကျွန်တော်တို့ကာလနာများပြမယ်လူတွေဆွေးရင်ကြောက်ကြမယ်တုန်လို့မယ်သူခရစ်တော်ပြောတဲ့စကားလည်းရှိပြန်ဒါပေမဲ့မကသေးပဲဘာပြောတတ်လဲဆိုတော့သခင်ဖျားနဲ့တည်လွန်တော်သူဒီမင်္ဂလာရှိတယ်လို့လည်းဓမ္မကျမ်းစာကပြောပြန်တဲ့အတွက်ကျွန်တော်တို့ငိုလို့လည်းတိတ်ဆင်မပြေဘူးဖြစ်နေဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဆိုရင်ဒီမှာမပြီးဆုံးသေးပဲအနာဂတ်မှာမျှော်လင့်စရာအများကြီးရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ကျွန်တော်မကြသေးခင်ကဒီကျွန်တော်ဥက္ကဋ္ဌ Ted Wilson ရေးထားတဲ့စာမျက်ဒီ Ellen G. White ရေးထားတဲ့ခရိယာအမှုတော်ဆောင်ရွက်ခြင်းစာမျက်နှာ136မှာကျွန်တော်တို့၏လမ်းခီးအရှိတွင်မုန်တိုင်းများကြုံတွေ့ရမည်ဖြစ်တော်လဲစိတ်ဓာတ်ခွန်အားကြစေသည့်စကားမယုံကြည်မှုကိုခေါ်ညွှန်းသည့်စကားတခွန်းမြမထွက်မိပါစေနှင့်ဒီကဘာကြီးတွင်အပြစ်နှင့်နှိမ့်မွန်းနေသောပျောက်ဆုံးသောဝိညာဉ်များအတွက်အနာငြိမ်းစေသောသတင်းစကားကိုကျွန်ုပ်တို့တည်ဆောင်နေကြောင်းသတိရပါကျွန်တော်တို့အနေနဲ့မုန်တိုင်းအခုအချိန်မှာမုန်တိုင်းတေချင်းမုန်တိုင်းကိုရင်ဆိုင်တွေ့ကြုံပါတယ်သို့တော့စိတ်ဓာတ်ကြမဲ့စကားမယုံကြည်ခြင်းကိုခေါ်ညွှန်းတဲ့စကားတခွန်းမှမထွက်စေနဲ့နော်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ကဲတင်ရမယ့်ဝိညာဉ်တွေအများကြီးရှိတယ်နော်ဒီဝိညာဉ်တွေကမျော်လင့်ခြင်းရှိကြောင်းကိုဒီဝမ်းမြောက်ပွေရတဲ့စကားကိုကျွန်တော်တည်ဆောင်မှာဖြစ်ပါတယ်နော်ဒါကြောင့်မလို့ကျွန်တော်တို့တန်ရောစဉ်အရဝင်ထဲမှာပါကျွန်တော်သားကြီးနော်ဆရာရဲ့နဲ့အပတ်တချင်းဆိုတဲ့ခါမှာသားကြီးအနေနဲ့နော်သူမျက်ရည်ကျခဲ့ရတယ်ကျွန်တော်လည်းဒီကနေကြည့်တဲ့ခါမှာလည်းခံစားပါသို့တော်ညာလည်းပဲဒီဥစ္စာကအပြည့်ဝင်လာပြီးတဲ့နောက်ကဘာကြီးမှာတွေ့ကြုံမဲ့အရာဖြစ်ပါတယ်ကျွန်တော်တို့လည်းအခုစကားပြောပါတယ်ဒါပေမဲ့မနေ့ဖြင့်ဘာဖြစ်မလဲဆိုတာလဲကျွန်တော်တို့မသိပါဘူးအခုရန်ကုန်မှာအထူးသဖြင့်ဗမာပြည်ရန်ကုန်မှာအထူးသဖြင့်အာမခံချက်မရှိတဲ့အချိန်ဖြစ်နေပါတယ်သို့တော်ညာလည်းပဲကျွန်တော်တို့အတွက်ဒီမှာဆိုရင်မျှော်လင့်ခြင်းရှိပါတယ်ဟေရှာ59နောက်တစ်မှဆိုရင်ဘယ်လိုပြောရလဲဆိုတော့ဖြောက်မှတ်တော်သူဒီနော်ကျေးဇူးပြုတတ်တော်သူဒီဆုံးရသူတို့ဒီပယ်ရှင်းခြင်းကိုခံသောအခါမှာဖြောက်မှတ်တော်သူကိုမကောင်းသောအရာမှရုပ်သိမ်းပြီဟုဘယ်သူမျှမစင်ချင်မအောင်မြင်ထို့သောသူဒီငြိမ်းချမ်းသာတဲ့သို့ဝင်ရ၏ဖြောက်မှတ်ဆန်ကျွင့်လျက်မိမိအိယာပေါ်မှာငြိမ်ရ၏ကျွန်တော်ပြန်ကြည့်တဲ့အခါမှာဆရာသားအနေနဲ့10ရက်ကျော်အကျိတ်နဲ့ခံစားပါကျွန်တော်အိယာထက်မှအိတ်တဲ့အခါမှာကျွန်တော်စဉ်းစားမိတယ်ငါအေးချမ်းစွာအိတ်နေတယ်ဒီမဲ့ဆရာသားတယောက်ဘယ်လောက်ရုန်းကန်နေရဒီလေဆိုတော့ကျွန်တော်ထပ်ပြီးတော့စဉ်းစားပြီးတော့ဆရာသားကိုအဖဖျားတနာတော်ပါသူကိုငြိမ်တက်တာချင်းပေးတနာတော်ပါအဲ့ဒီအချိန်မှာဆရာဗန်းပယ်နဲ့ဆရာသားအကျိတ်နဲ့အောက်ဆီဂျင်ရှူရတယ်လို့ကြားတဲ့အချိန်ဖြစ်ပါတယ်ကျွန်တော်လည်းဘယ်လိုဆူတောင်းလဲဆိုတော့ဖဖျားဆရာဝင်းဝေးတယောက်တော့ဆိုတော်ပြီပေါ့နော်အခုဆရာဗန်းပယ်နဲ့ဆရာသားကူကိုတော့နော်မလွတ်ပါနဲ့ကျွန်တော်တောင်းခဲ့ပါတယ်လူခဲ့တဲ့တောက်ကြနေ့အထိကျွန်တော်တောင်းတဲ့စုကတော့ပြည့်ပါတယ်ဆရာဗန်းပယ်ကတော့ပြန်တယ်ပြီးတော့အောက်ဆီဂျင်လွတ်သွားတယ်ဆိုတော့ဆရာဓာတ်ဘူးကတော့အခုအချိန်မှာသူကအိပ်ပျော်သွားတယ်သို့တော်ညာပြန်ကြည့်တဲ့အခါမှာသူကဖြောက်မှတ်တဲ့လူတယောက်ဆိုတာတော့ကျွန်တော်တို့ညင်းပယ်စရာအကြောင်းမရှိပါဘူးဒီကိုဗစ်ကလည်းတစ်ဖက်ပြန်တွက်ကြည့်ရင်လည်းကောင်းကြီးမင်္ဂလာလို့လည်းပြန်တွက်လို့ရပါတယ်ကောင်းကြီးမင်္ဂလာလို့မပြောနိုင်ပေမဲ့ကောင်းကြီးမင်္ဂလာလို့ပြောလို့ရတာကကျွန်တော်တို့ရုပ်တရက်တည်ဆုံးခြင်းမဟုတ်ဘူးကျွန်တော်တို့
ရက်ပေါင်းများစွာဒီမှာဆိုဖျားသခင်နဲ့စကားပြောနိုင်တဲ့အချိန်ကိုဖျားသခင်ပေးတယ်ဒါကြောင့်မို့ပါစတာနန္ဒိုဒါအနေနဲ့ဖျားသခင်နဲ့ကောင်းကောင်းစကားပြောမယ်ဆိုတာကျွန်တော်ယုံကြည်တယ်သူအပြစ်ကိုလည်းသူရှိရင်လည်းသူတောင်းပန်အားမယ်သူတစ်ပါးကိုလည်းသူခွင့်လို့အားတဲ့အချိန်သူကောင်းကောင်းရတယ်ဆိုတာကျွန်တော်နားလဲပါတယ်ဒါကြောင့်မို့ဟေရှာကပြောတဲ့အတိုင်းဖြောင့်မတ်တော်သူအခုနကျွန်တော်ကြားတဲ့အတိုင်းပဲဆရာဒါကျေးဇူးပြုတတ်တော်သူကျွန်တော်ကိုသူပေးထားတဲ့မျက်မှန်တစ်လက်အခု9နှစ်အထိမပြတ်သေးဘူးအခုကျွန်တော်ဆက်လက်သုံးတဲ့မျက်မှန်ဒါသူပေးထားတဲ့လက်ဆောင်ပေးထားတဲ့လက်ဆောင်ကျေးဇူးပြုတတ်တော်သူအခုသူကဆိုရင်ပယ်ရှင်းခြင်းခံရတယ်နော်ဆိုတော့သူကဆိုရင်ဒီဖြောက်မတ်ဆိုတာအဲ့ရထဲမှာအိတ်နေတယ်ဆိုတာကျမ်းစာထဲမှာပေါ်ပြထားပါတယ်ဘုရားသခင်ကမခံနိုင်သောစုံစမ်းတော့ချက်ချင်းကိုမပေးဘူးဆိုတာဒီမှာကျမ်းစာထဲမှာပေါ်ပြပါတယ်သူအနေနဲ့တော့ကိုပင်ပန်းသွားပြီဖြစ်တဲ့အတွက်နော်ဘုရားသူ့ကိုပေးအိတ်ခြင်းပဲဖြစ်တယ်လို့ယုံကြည်ပါတယ်ယောဟန်14:6မှာငါဒီလမ်းကြီးဖြစ်တမန်တရားလည်းဖြစ်အသက်လည်းဖြစ်ငါကိုမိမပြုလင်ပဲသူမြတ်ခမဲတော်တန်သူမရောက်နိုင်မရောက်ရတခင်ခရစ်တော်ကိုယ်တိုင်ဘယ်လိုပြောလဲငါဒီလမ်းကြီးဖြစ်ငါဒီလမ်းကြီးဖြစ်တခင်ခရစ်တော်လျှောက်သောလမ်းကိုကျွန်တော်လျှောက်မှာပဲတခင်ခရစ်တော်ဒီလောကမှာဆင်းလာတယ်လောကရဲ့အပြစ်ကိုခံယူခဲ့တယ်ခန္ဓာကိုယ်တည်ဆုံးခဲ့တယ်ကျွန်တော်တို့တဲ့ဒီလမ်းကိုလိုက်ရမှာပဲတခင်ခရစ်တော်ဒီအပြစ်တရား၌နော်တည်ဆုံးသွားတယ်လို့ကျွန်တော်တို့လည်းသူ့ရဲ့နောက်ကိုလိုက်သွားမှာဖြစ်ပါတယ်တမန်တရားလည်းဖြစ်နော်သူကဆိုရင်တမန်တရားလည်းမှန်တဲ့အတွက်သူ့အတိုင်းပဲကျွန်တော်တမန်တရားအတိုင်းနေထိုင်ရမှာဖြစ်ပါတယ်သူနည်းသူဟာအသက်ဖြစ်တယ်သူကဆိုရင်ပြန်လဲရှင်ပြန်ထမြောက်တယ်လို့ကျွန်တော်တို့လည်းပြန်လဲရှင်ပြန်ထမြောက်မှာဖြစ်ပါတယ်ဆိုဒီမှာဆိုဆက်လက်ပြီးဘယ်လိုပြောလဲဆိုတော့တစ်ပေနှစ်ငယ်27မှာခရစ်တော်ဒီငါတို့အတွက်အသေးခံတော်မူသည်ဖြစ်၍ခြေရာတော်သို့ရှောက်လိုက်စေခြင်းကပုံသက်တည်ကိုထားခဲ့ပြီ။နောက်တခင်ခရစ်တော်ကျွန်တော်တို့ကိုပုံသက်တည်ထားခဲ့ပြီ။သူဒီအပြစ်မှာဆိုရင်နော်သူကဆိုရင်ဝိညာဉ်အဖြစ်အသက်ရှင်ပြီးအပြစ်မှာဆိုရင်အသေးခံခဲ့တယ်။သူကဆိုရင်ပြန်လဲပြီးတော့3ရက်မြောက်တဲ့နေ့မှာဘုရားသခင်သူ့ပြန်လဲပြီးတော့ထမြောက်စီခဲ့တယ်လို့ပဲကျွန်တော်တို့လည်းသူ့ရဲ့ခြေရာအတိုင်းလိုက်လျှောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့လည်းအပြစ်လောကမှာတည်ကြမှာဖြစ်ပါတယ်သို့တော့သခင်ခရစ်တော်ထမြောက်တယ်လို့ကျွန်တော်တို့လည်းထမြောက်ဖို့ရန်ကျွန်တော်တို့ကိုပုံသက်တည်ထားခဲ့ပေးပါတယ်နော်ပုံသက်တည်ထားခဲ့ပေးပါတယ်တိသက်လေးငယ်73မှာညီကိုတို့မျော်လင့်ခြင်းမရှိသောသူတို့သည်ဝမ်းနည်းတဲ့ကဲ့သို့ဝမ်းမနေမိအကြောင်းအိပ်ပျော်သောသူတွေအမှုရာကိုမသိဘဲနေစေခြင်းကငါတို့အလိုမရှိကျွန်တော်တို့အနေနဲ့အိပ်ပျော်တယ်ဒီမှာဆိုဘာသုံးတယ်လဲအိပ်ပျော်ခြင်းလို့သုံးထားတယ်အိပ်ပျော်ခြင်းဆိုတော့ကျွန်တော်တို့ဒီလောကမှာတော့သေခြင်းလို့ခေါ်တယ်အပြစ်တရားရဲ့အခက်ကသေခြင်းပဲဒီမှတ်ပါတယ်ကျွန်တော်တို့အပြစ်ကြောင့်သေရတယ်သို့တော့သခင်ခရစ်တော်ကဟယ်လိုဒီ update news ချက်ပို့ပေးပါမယ်အခု dead body ကစပြီးတော့ထွက်သွားပါပြီသက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်များအစီအစဉ်သွားပြီးတော့ဟိုမှာစောင့်ပေးပါလို့ကျွန်တော်မြစ်တက်ရခဲ့ပါတယ် Okay thank you ကျွန်တော်တို့အနေနဲ့မျော်လင့်ခြင်းမရှိတော့သူကဲ့သို့ဝမ်းနည်းမိအကြောင်းဒီမှာဆိုရင်ကျွန်တော်တို့ဂရုပေးထားပါတယ်အားပေးထားပါတယ်နော်ဒါအိပ်ပျော်တာပဲဖြစ်ပါတယ်တကယ်ဆရာသားကအပြစ်တိုက်တည်ရတော့မှန်ပေမဲ့သခင်ယေရှုခရစ်အားဖြင့်အိပ်ပျော်နေတယ်ဆိုတာပေါ်ပြပါဒါကြောင့်ဒီနေ့ကျွန်တော်ကြံရည်တဲ့သားနော်သမီးတူးစီကိုပြောလို့ဆိုအဖေအိပ်ပျော်နေတာပါနော်အဖေအိပ်ပျော်နေတာပါအခုအချိန်မှသူကဆိုငြိမ်သက်စွာအိပ်ရပါအသက်ရှင်နေရှိတော့သူကကြောက်ရသေးတယ်လန့်ရတယ်ခံစားရတယ်ရုန်းကန်ရတယ်စိုးရိမ်ရတယ်ဝမ်းနည်းရတယ်သို့တော့နော်ဆရာသားဖခင်ကြီးအနေနဲ့သူငြိမ်သက်စွာအိပ်ပျော်သွားပါပြီသခင်ယေရှုခရစ်ထ
ထမြောက်တယ်လို့ဒီနေ့ကြနော်ထမြောက်မယ်ဆိုတဲ့အကြောင်းကျွန်တော်အားလုံးသိကြတဲ့အတွက်နော်ဝမ်းနေတော့လေဝမ်းမနေဘူးနော်ဒီမှာဆိုရင်ရှင်ဘောလူကကျွန်တော်တို့ကိုသတိပေးထားပါတယ်ယေရှုသည်တည်ပြီးမှထမြောက်တော်မူသည်ကိုငါတို့သည်ယုံလျင်ထိုနည်းတူသခင်ဖျား၌အိပ်ပျော်သောသူတို့ဒီလေထိုသခင်နှင့်အတူဖျားသခင်ပို့ဆောင်တော်မူလိမ့်မည်ယေရှုဟာတည်ခြင်းမှထမြောက်တယ်ဆိုတော့ကျွန်တော်ယုံပါတယ်ဒါကြောင့်မလို့ယုံတဲ့လူအားလုံးကိုယုံပြီးတော့သိတဲ့လူအားလုံးတွေလည်းအိပ်ပျော်သောသူအားလုံးတွေလည်းနော်ဘုရားသခင်ကနော်အတူပို့ဆောင်လိုက်တယ်နော်ဆိုတော့ကျွန်တော်တို့အနေနဲ့လောလောဆယ်တန်ရုံးစစ်ဆိုတာရှိကြတာကြီးပဲအဖေနဲ့သားဘယ်သူမှမခွဲမခွာချင်ကြဘူးသို့တော်လည်းနော်အပြည့်ရဲ့နှိပ်စက်မှုကြောင့်ဘုရားသခင်ကမခံနိုင်တော့အရာကိုပေးမခံမနဲ့ပြီးအိတ်ခိတ္တပြီးအိတ်ထားပါလေဒါကြောင့်မလို့ကြရင်တော့သားနော်နဲ့သမီးအားလုံးပဲခရစ်တော်ဒုတိယအကြိမ်ကြွလာတဲ့အခါမှာဝမ်းမြောက်အားရစွာပြန်လေနော်ဖက်ပြီးတော့နားမဲ့အချိန်ကိုစောင့်မျှော်ကြပါစို့နော်ဘာဖြစ်လဲဆိုတော့ဆရာဒါအနေနဲ့အခုအိပ်ပျော်တယ်ခရစ်တော်ကြွလာတဲ့အခါမှာသူဟာဆိုရင်မနဲ့ထတယ်လို့ပဲနော်သူအနေနဲ့သိရှိမှာဖြစ်ပါတယ်။တော့ပေတရုကဘာပြောလဲဆိုတော့ဘုရားသခင်ကိုယုံကြည်တဲ့သူအတွက်အမွေကိုယေရှုခရစ်အပြင်ကောင်းကင်မှာပြင်ဆင်ထားတဲ့ရှိတယ်ဆိုတာဖော်ပြထားပါတယ်။တစ်ပေ1ငယ်3နဲ့5မှာအသက်ရှင်ခြင်းနဲ့ဆိုင်သောမျှော်လင့်ခြင်းအကြောင်းရှိစေခြင်းကဖောက်ပြန်ခြင်းမြစ်စွန်းခြင်းညွမ်းနှမ်းခြင်းနဲ့ကင်းစင်သောအမွေတော်ကိုငါတို့၌ခံစေမိအကြောင်းယေရှုခရစ်ကိုတည်ခြင်းမှာထမြောက်စေတော်မူသောအဖြစ်ကြီးစွာသောဘုရားတော်နှင့်အညီငါတို့ကိုတဖန်ဖြစ်ပွားစေတော်မူသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဘုရားသခင်သည်မင်္ဂလာရှိတော်မူစေသည်နော်ဒီမှာဆိုရင်ဘာပြောထားလဲဆိုတော့ပေတရုကသခင်ယေရှုခရစ်အဖြစ်ဒီမှာဆိုရင်မညွန်းနှွန်းသောအသက်ရှင်ခြင်းနဲ့စိုက်ဆိုင်တဲ့မျှော်လင့်ခြင်းဖောက်ပြန်ခြင်းမြစ်စွန်းခြင်းညွမ်းနှင်းခြင်းကင်းစင်တဲ့ဒီမှာဆိုရင်ထာဝရအသက်ကိုယေရှုခရစ်အပြင်ဘုရားသခင်ဟာကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့အတွက်မင်္ဂလာရှိတော်မူပါစေတည်းနော်မင်္ဂလာရှိတော်မူစေတည်းဒီမှာဆိုရင်ကျွန်တော်တို့အတွက်ဘုရားသခင်ပြင်ဆင်ထားပေးပါတယ်ထိုအမွေတော်ဒီကနောက်ဆုံးသောကာလ၌ဒီမှာဆိုရင်ဒီအမွေထာဝရအသက်ဒီဟုသောအမွေဘုရားသခင်နဲ့ကောင်းကင်နိုင်ငံတော်မှာထာဝရပြန်စိုးစံမဲ့အမွေကောင်းကင်သည့်မြေကြီးသည့်မှာထာဝရစိုးစံမဲ့အမွေဟိုနောက်ဆုံးသောကာလမှာထင်ရှားစေခြင်းကပြင်ဆင်သောကဲ့တင်ခြင်းတို့ရောက်စေမည်အကြောင်းယုံကြည်ခြင်းအပြင်ဘုရားသခင်ဤတကူတော်သည်စောင့်ရှောက်တော်မူသောတင်တို့အဖို့ကောင်းကင်၌တူထားလက်ရှိသောအမွေသည်နော်ကောင်းကင်ဘုံမှာဘုရားသခင်ကကျွန်တော်တို့အတွက်အမွေပြင်ဆင်ထားတယ်အဲ့ဒီအမွေရဆိုရင်ဒီမှာဆိုရင်ဘာကဲ့တင်ခြင်းအမွေတဲ့နော်ဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့တကူတော်အဖြစ်နော်သူ့ရဲ့တကူတော်အဖြစ်စောင့်ရှောက်ပြီးတော့ပို့ဆောင်နေမယ်နော်သူ့ရဲ့တကူတော်အဖြစ်ဒါဆိုရင်အင်မတန်မှနော်ဒီအားခွန်အားရစေတဲ့အရာဖြစ်ပါတယ်နောက်ဒီမှာဆိုရင်တစ်ပိ1ငယ်6ခုမှာဆက်ပြီးပြောဆိုယုံကြည်ခြင်းကိုစုံစမ်းခြင်းခံရတော့လေယခုခံစားရဝမ်းနေတော့လေအထက်ဆုခဲ့ပြီးတော့ကျေးဇူးတော်ကိုထောက်ရရှင်လန်းသောစိတ်ရှိကြဤကျွန်တော်တို့အနေနဲ့စုံစမ်းခြင်းကိုခံရပေမဲ့လေနော်ခဏခံရတဲ့ဝန်နေခဏခံရပေမဲ့လေဒီမှာဆိုရင်အထက်ကဆုခဲ့တဲ့ကျေးဇူးတော်ကိုထောက်ခြင်းအဖြစ်ကျွန်တော်တို့ဒီမှာဆိုရင်ရှင်လန်းကြပါတယ်နော်ဒါကြောင့်ဒီမှာပြဆက်ပြီးတော့တင်တို့စိတ်နှလုံးကိုခါပန်းစီးကြတော့တမာတတိရှိကြတော့ယေရှုခရစ်ပေါ်ထွန်းတော်မူသောအခါတင်တို့စီရောက်လက်တန့်သောဆုကျေးဇူးကိုအဆုံးတိုင်အောင်မျှော်လင့်ကြတော့နော်သခင်ယေရှုခရစ်ကြွလာတဲ့အခါမှာကျွန်တော်တို့အတွက်အတိတ်ကယုံကြည်တဲ့ဖြောက်မှတ်သူအတွက်ပြင်ဆင်ထားတဲ့အမွေကိုကျွန်တော်မျှော်လင့်ခြင်းအဖြစ်ဒီမှာပြောတတ်လဲခါပန်းစီးပါစိတ်နှလုံးကိုခါပန်းစီးပါ
တမာတတိရှိပါဖျားသခင်အပေါ်မှာသစ္စာရှိပါနော်ကျွန်တော်တို့ဆရာဓာအနေနဲ့နော်သူအကောင်းဆုံးနေထိုင်သွားတယ်အကောင်းဆုံးဖျားသခင်အတွက်အမှုတော်ဆောင်သွားတယ်နော်ကျွန်တော်ကျေနပ်စရာပဲမိသားစုအတွက်ကျေနပ်စရာရှိပါတယ်သားသမီးအတွက်ဂုဏ်ယူစရာရှိပါတယ်နော်သားကြီးအတွက်ဂုဏ်ယူစရာရှိတယ်သားလအတွက်ဂုဏ်ယူစရာရှိတယ်သမီးအတွက်ဂုဏ်ယူစရာရှိတယ်ပြီးတော့ဆရာဓာအနေနဲ့လူညံ့တိမ်မွေးနှိတ်ချတော့သူတယောက်ဖြစ်ပါတယ်ပြီးတော့သူဒီလေဒီကိုဗစ်ခံစားရတဲ့အချိန်ကာလမှာသူကဆိုရင်ဆုတောင်းခွင့်ရသူများအပြစ်ကိုလည်းခွင့်လွှတ်ခြင်းရပြီးတော့ဘုရားသခင်ဂတိတော်ကိုလည်းသူတောင်းဆိုခွင့်ရတဲ့အတွေ့သူကဆိုရင်ဖြောက်မှတ်တော်သူတယောက်အနေနဲ့နော်သူ့ရဲ့အမွေတော်ဟာပြင်ဆင်ထားလဲရှိပါတယ်ဒါကြောင့်မလို့ကြံရစ်တော့ကျွန်တော်တို့မိသားစုအနေနဲ့သူနဲ့တွေ့ဆုံခွင့်ရသားကြီးသားလနော်သားငယ်သမီးဒီကျွန်တော်တို့အားလုံးပေါ့နော်သူနဲ့ပြန်လဲတွေ့ဆုံခွင့်ရသခင်ဖရာသခင်ခရစ်တော်ရဲ့ခြေရာတော်ကိုလိုက်လျှောက်ပြီးတော့နော်တမန်တရားခရစ်တော်ဒီဟုသောတမန်တရားအတိုင်းကျွန်တော်တို့သက်ဝင်ယုံကြည်နေထိုင်ပြီးတော့ခရစ်တော်ဒီဟုသောအသက်နော်ကိုကျွန်တော်တို့ခရစ်တော်နဲ့အတူရရှိနိုင်ဖို့ရန်ဘုရားသခင်ကျွန်တော်တို့ကိုမဆကူညီပို့ဆောင်ဖို့ရန်ဘုရားသခင်တကူတော်နဲ့ပို့ဆောင်ဖို့ရန်ကျွန်တော်တို့ဒီစိတ်နှလုံးခမ်းမ်းကိုစီးကြပါစို့ဘုရားသခင်အပေါ်၌တမာတတိတစ္ဆာရှိခြင်းအပြင်ကျွန်တော်ယုံကြည်ခြင်းကိုတည်မြဲစေဖို့အားလုံးပဲကျွန်တော်အသက်တာကိုပြန်လဲဆက်ကပ်အနံ့ရင်းနဲ့ကျွန်တော်အနေနဲ့ဘုရားသခင်ကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့ဆရာဓာအတွက်ပြင်ဆင်ထားတဲ့နော်ဆရာဝင်းဝင်းအတွက်ပြင်ဆင်ထားပြီးတော့ကျွန်တော်ညီကင်းပူနော်အခြားသောမိဘတွေအားလုံးအတွက်ပြင်ဆင်ထားတဲ့ထာဝရအမွေတော်ထာဝရအသက်ကောင်းကင်ရွှေပြည်နဲ့ထာဝရကောင်းကင်နိုင်ငံတော်ကိုဒီအမွေကိုဆက်လက်ရရှိဖို့ရန်ကျွန်တော်တို့စိတ်နှလုံးကိုခါမှန်းစီးပြီးတော့တမာတတိသစ္စာရှိစွာဖြင့်ဘုရားသခင်ဆက်လက်ယုံကြည်ကြဖို့ယုံကြည်ခြင်းမျှော်လင့်ခြင်းငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းမှာဆက်လက်တည်ဖို့ကျွန်တော်အနေနဲ့ဒီနေ့အနေငယ်အားပေးခြင်းပါတယ်ဆရာသားရဲ့စာပနာကိုတော့တည်ဆောင်သွားပြီးဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီအစီအစဉ်မှာပါဝင်တဲ့သူတို့ဆက်လက်သွားကြမှာဖြစ်ပါတယ်ကျွန်တော်အနေနဲ့အားလုံးပဲကျွန်တော်တို့နောက်ဆုံးကျမ်းစာလေးတစ်ပိုက်ဖတ်ပြခြင်းပါတယ်ဒီမှာတွေ့နိုင်တယ်လဲဆိုရင်တော့ကျွန်တော်တို့ကြားနေကြကျမ်းစာလေးပဲဖြစ်ပါတယ်နော်ညီကိုတို့မျော်လင့်ခြင်းမရှိသောသူတို့သည်ဝမ်းနည်းတဲ့ကဲ့သို့သင်တို့သည်ဝမ်းမနည်းမိအကြောင်းအိပ်ပျော်သောသူရဲ့အမှုရာကိုမသိစေဘဲနေစေခြင်းကငါတို့အလိုမရှိယေရှုသည်သေပြီးမှထမြောက်တော်မူသည်ကိုငါတို့သည်ယုံလျင်ထိုနည်းတူယေရှု၌အိပ်ပျော်သောသူတို့ကိုလည်းထိုသခင်နှင့်အတူဘုရားသခင်ပို့ဆောင်တော်မူလိမ့်မည်သခင်ဘုရားဗျာဒိတ်အဖြစ်တပံငါဆိုသည်ကသခင်ဘုရားကြွလာတော်မူသောအခါအသက်ရှင်၍ကြံပြင်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့အရင်ဥနေရာကြမည်မဟုတ်သခင်ဘုရားသည်ကြွေးကြော်ခြင်းကောင်းကင်မှမင်းတန်ပေးခြင်းဘုရားသခင်ဤတဘိုးကိုမှုတ်ခြင်းနှင့်တကွကောင်းကင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌အိပ်ပျော်သောသူတို့သည်တေလွန်သောသူတို့သည်အဥထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံကျင်းသောငါတို့သည်အာကာသကောင်းကင်၌သခင်ဘုရားထံတော်သို့ရောက်ခြင်းကထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ခြေတော်ခြင်းကိုခံတော်အဖြစ်သခင်ဘုရားနှင့်အတူအစင်မပြတ်နေရကြလိမ့်မည်ထိုတို့ဖြစ်ဖြစ်ဤစကားများအဖြစ်အချင်းချင်းတယောက်ကိုတယောက်တက်တာစီကြတော့ကျွန်တော်အားလုံးပဲသခင်ရှုခရစ်ကြွလာတဲ့အခါမှာတာကြီးတားငယ်သမီးဆရာမနဲ့ကျွန်တော်အားလုံးဆရာသားကိုသူတင်းကြိုင်းတဲ့ကနေထလာတဲ့အခါမှာကျွန်တော်အားလုံးကပြေးပြီးတော့ကြိုဆိုကြပါစို့ဘို့ရန်ကျွန်တော်ကြိုဆိုနိုင်ဖို့ရန်လဲကျွန်တော်တစ္ဆာခပန်းကိုစီးထားကြပါစို့တမာတိဂုဏ်တမာတိအသက်တာအဖြစ်ဘုရားသခင်ယုံကြည်ရဘုရားသခင်ခရစ်တော်ရဲ့ခြေရာတော်ကိုလိုက်လျှောက်ခြင်းအပြင်ပြန်လဲတွေ့ဆုံနိုင်ဖို့ပြင်ဆင်ထားကြပါစို့လို့ကျွန်တော်တို့အားပေးတိုက်တွန်းရင်ဒီကုန်းချုပ်ချင်ပါတယ်ဘုရားသခင်ကောင်းကြီးချပေးပါစေအာမင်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 ဘုရားဒေသနာကိုချီးမြှင့်ပေးသွားတဲ့ယ
ကျွန်တော်မြန်မာ Union ဥက္ကဋ္ဌကြီးတိတ်ခါတော့ရဆရာကြီးဦးမူနာပေါ်ကထိုးကျေးဇူးတင်ပါတယ်ကျွန်တော်ဆက်လက်ပြီးတော့USA မှာရှိတဲ့ဆရာသားရဲ့သူမတွေသူများညီမများကနေပြီးတော့တချင်းတပုတ်နဲ့ဆရာသားကိုနောက်ဆုံးဖြစ်တဲ့သူတချင်းဆိုတော့မှာဖြစ်ပါတယ်ပြီးမှကျွန်တော်အစီအစဉ်နောက်တစ်ခုစီသွားရမှာဖြစ်ပါတယ်ကျေးဇူးတင်တယ်Tony kapupi ông sẽ nạp cho cái sai ông đã piong tụt pi camp protect tunga lungdam na len piong kom sa ông ko it top ma bangina mo no te khat kim jarin nong ye sak na teo jong lungdam ma in thao nai lo ot nai lo ta leo mo ki khen na tung ta pupi yo atop na là to mo mang pakak nang nei nung đã na khit tuya chi la hi na ngai sakon tum loa sang nghe mi hi mun ta na mo lo ka lên tin malo ako umalo now then no more kibuki xiang he xiang to be talking sing sang xiang lim dang vui bi ye khom xiang cha na thì tôi đâu ban nur gì hai băng ngạc lang để kim kiti luôn luôn để xin sang qua và muốn gì xin lấy tung ngang ít cho khi mà để có đi chẳng câu mà nan đây đi Imogiti Xiang hen Xiang thâu tên cho kín mình xin sang xiang Lim lòng tuổi bi Ghé cái khóc xiang Ta na thì tôi đâu ban không mua gì Hãy ngạc lang về khi mong kiti lúc đó đã xin sang qua và muốn đi xin lấy tung lao để chúa kim hạ đề có đi chân đâu và nan lấy đi Imogiti Xiang hen Xiang thâu tên cho kín mình xin sang xiang Lim lặng tuổi bi ghé cái khóc xiang Ta na thì tôi đâu ban mua đi Imogiti Xiang hen Xiang thâu tên cho kín mình xin sang xiang Lim lặng tuổi bi ghé cái khóc xiang Ta na thì tôi đâu ban
ผู้เปียเตอร์สุกตะเชนสูปีตัวได้ตะเชนနဲ့နှုတ်ဆက်ตะเชนสูปีသွားတဲ့သူမများကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ခုချိန်မှာSpicer Adventist University ကနေပြီးတော့ Professor တွန်းအနေပြီးတော့ပါစာဒါပို့တဲ့စကားအနည်းငယ်ပြောတော့မှာဖြစ်ပါတယ် Now it's time to Professor Tuanga from Spicer Adventist University အထူးကျေးဇူးတင်ပါတယ်ပါစာခုခန်းထန်းကျွန်တော်အချိန်ပေးလို့အထူးကျေးဇူးတင်ပါတယ်ကျွန်တော်ဗမာစကားနဲ့မိုင်းနဲ့ခွင့်လို့ပါကျွန်တော်ဗမာစကားမပြောတာ35နှစ်လောက်ရှိသွားပါပြီ Hello Hello ဆရာထန်းကခဏလေး Okay update news နည်းနည်းတစ်ချက်ပြောချင်တယ်နော်ဟုတ်ပြီစိတ်တော့မကောင်းဘူးကျွန်တော်တို့စူးစမ်းပြီးတော့ရေဝေးကိုကျွန်တော်တို့ပို့နိုင်ဖို့အတွက်ကျွန်တော်တို့စီစဉ်ပါတယ်ဒါပေမဲ့ဆေးရုံကသူကစီပင်ကိုသူကကိုဗစ်လူနာနဲ့ဆိုပြီးတော့လမ်းအကြောင်းကြားလိုက်တဲ့ကြောင့်သူကထိန်မင်ကိုပြန်ပြီးတော့ပို့ရမှာဖြစ်ပါတယ်တော့ထိန်မင်ပို့တဲ့ခါမှာတော့သူကတော့ dead body ကိုကျွန်တော်တို့ဂူသွင်းလို့မရဘဲနဲ့မီးရှို့ရမယ့်အနေအထားကိုဖြစ်သွားတယ်ဆိုပြီးတော့အခုပဲကျွန်တော်လမ်းပြီးတော့အကြောင်းကြားပါတယ်နောက်လောလောဆယ်ကျွန်တော်ဒီကတော့ update news ပေါ့လောလောဆယ်သူကကိုဗစ်လူနာအနေနဲ့ဆေးရုံကသတ်မှတ်လိုက်တဲ့အတွက်ကြောင့်စီပင်ကိုအကြောင်းကြားလိုက်ပြီးဖြစ်တာကျွန်တော်တို့ရက်ွက်ကတော့အကုန်လုံးတော့လှုပ်သွားတယ်ကိုဗစ်လူနာအနေနဲ့မဟုတ်ဘဲနဲ့လှုပ်ထားတာဖြစ်ပါတယ်သို့တော်လည်းပဲစီပင်ကဆေးရုံကနေကကိုဗစ်လူနာအနေနဲ့သတ်မှတ်လိုက်တဲ့ကြောင့်ကျွန်တော်ဘာမှလုပ်လို့မရနိုင်တဲ့အနေအထားဖြစ်နေပါတယ်လောလောဆယ်ဒါပါပဲကျေးဇူးတင်ပါတယ်ကျေးဇူးတင်တယ်ကိုလာမျိုးဝင်ကျွန်တော်ကဒီကလူတွေကျွန်တော်မတီးရင်ကျွန်တော်ကိုနည်းနည်းမိတ်ဆက်ချင်းတယ်ကျွန်တော်ကတော့ပါစထန်ခုမရဲ့တာကြီးဆုံးပါစဘာလတ်လောငါဖြစ်ပါတယ်ကျွန်တော်အခုဗမာကူဇာနဲ့ Spicer မှာနေရလို့ကျွန်တော်ထင်တယ်ပြီးတော့ကျွန်တော်ကဒီမှာ Department of Religious Study မှာကျွန်တော်စာသင်တယ်ပြီးတော့အခုကကျွန်တော် Senior Pastor Spicer University မှာ Senior Pastor အလုပ်ပါတယ်ကျွန်တော်နဲ့ဒါလ်ပူစာတီရာတော့မနေ့ကြာပြီ1994ခုနှစ်မှာကျွန်တော်တို့ကပ်တယ်ကနေတီရီမူပြောင်းလာတယ်အစားတော့ကျွန်တော်တို့အိမ်နားမှာရှိတယ်ဆိုတာကျွန်တော်တို့မသိခဲ့ဘူးဒါပေမဲ့ကျွန်တော်လက်ကျိုးသွားတော့ဆေးရုံတက်တော့သူ့အဖေကဆေးရုံမှာလုပ်တယ်ဆိုတော့သူ့အဖေကျွန်တော်တို့တည်တယ်ကျွန်တော်တို့တော့သူ့မတည်ဘူးဘာဖြစ်လို့လဲဆိုတော့သူတို့အိမ်နီးနားချင်းဆိုပေမဲ့သူတို့မလဲဘူးဒါမဲ့အဲ့ဒီအချိန်ကနေစပြီးတော့ကျွန်တော်တို့နဲ့တရားခင်သွားတယ်အဲ့ဒီအချိန်မှာကျွန်တော်တရိရတာဆေးရုံမှာသူ့အဖေထမင်းခါတိုင်းကျွန်တော်တို့လာပို့တယ်အဲ့ဒီအချိန်မှာသူတို့အမေတာအတုံးလဲဆေးရုံမှာဝေသေးတယ်ကျွန်တော်တရိရသေးတယ်အဲ့ဒါအကောင်းဆုံးအစားအစာတွေကျွန်တော်တို့ပို့ပေးတယ်အဲ့ဒီအချိန်မှာသူတို့ကစနေတင်းမဝင်သေးဘူးဒါပေမဲ့ကျွန်တော်မှတ်မိတာကတော့သူ့အဖေကဆေးရုံကနေပြန်လာတိုင်းညအချိန်မှာသူမီလင်းပြီးတော့အလုပ်လုပ်တယ်တခါတလေ9နာရီခွဲတခါတလေ10နာရီထိအလုပ်တအားကြိုးစားတယ်အဲ့ဒီအချိန်ကနေစပြီးတော့ကျွန်တော်တို့တီးခဲ့ကြတယ်ပြီးတော့ကျွန်တော်တို့မြချီမန်နာမှာပြောင်းတယ်အဲ့ဒီအချိန်မှာပဲကျွန်တော်နဲ့ဒါလ်ပူနဲ့မြောင်းမြမှာတွေ့ကြတယ်ဒါလ်ပူကိုကျွန်တော်တို့ငယ်ကလေးကတီးထားတယ်ဆိုတော့သူကစိတ်မဆိုးဘူးအဲ့ဒါကြောင့်ကျွန်တော်တို့ခါတိုင်းသူစိတ်ဆိုးအောင်စကြတယ်ပါဆလာမီဝင်ပြောတယ်လို့ပဲသူ့နာမည်ခေါ်ရနည်းနည်းခက်တယ်နန်ဒိုဒါလ်ဆိုတာခေါ်ရခက်တဲ့အတွက်ကြောင့်ကျွန်တော်တို့သူ့ကိုကူချော်လို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့သူ့ယုံနဲ့ကူချော်ဟင်းယုံနဲ့နည်းနည်းစင်းတယ်
era chang tu name kucho sura ya to ba le pi ro chono tariya la takhu ka ro chono ru myaung ma ma ne rong ha chan pi ma chono akong long ai ya le era pisi ri pyao re pyao kha dai pyao re su ro chono ru a le cha ta wan kin song ta wan chono ru wi pi ro chono a le cha kin song cha le tangya Pastor Sosemian General Division President tu ale yau ro tu ale setana ine tanaya chia tu ale piro ale chia tu garo pasanang do dala le chide era Sosemian Pastor Sosemian ale ma takhu win la re tu takhu tui piro chau la ma ti hobora the win la piro bama ma pio era le takhu bora thema win chin taga ma pe ne tua ore takhu suro tua ta o biro takhu le thot pi do re era le chonoru now da le cha le tua ro pasanang do dang era tua manodi ro chonoru khore lando ra be ma le lando ra tua ere chei ma chono ti ya re tua lando ra khora ting ma chai bu da be me pasa kenneth thang phio da lu bo tu bu sei suong lo ya ta ke de pasa nang do da ga tu ta ta bo kaung ne lando ra lu tu khoi no tu chet chin no sei su ra ro ma pia bu da me ta nai lau cha ma tu la bi ro la phet bi ro chalo phet bi ro tu ba lo ta le su ro ta sei ro tu sei ra ro ta na le tu ba philo pyo le su ro nga sei su ra ma hu da ben nin ma pyo ro ne lan do da lu nga ma kho ro ne su ro sei ra ta na lai ne tu sei ra era ne chalo ro di ma tu ro ya puna ma si wi shi ro ale tu eng ma la le chalo ro atu tu thamin sa cha re and tua chono engle la le re chono atutu ze le chono tua cha re chono pian sin sa ro pasanang do dal ate gu ba philo phia ga yura le chono amye ran tu pian kaung la phu chono su tong le tan nang ta lo chono ti nang ta lau ro chono sia nang do da lau su tong pi re lu ta yau ma chono mati bu si ro si me da me sia nang do da lau chono su tong pi ra di ka ma ba chono yau ma mati bu da bi me phya ta khin alu ro si re twa chong phya ta khin ga aku tu na yu khai ne chono sai the ma ba win la da le su ro phya ta khin ga tu ke tin chin lu tu ke tin chin ya le ching ma tu ana yu khai na lu chono yu sa ba le saga myo pyo ro si le da me chono ti la pasa sendi di ru pasa sonchin pa ru US ga ni join de tu ru sen na I cho to abi era chono saga myo me pyo ro bu nang do dal tu ayo ma le tu chin chono ru counting taman di myen na gu mi nai le ba philo surat tu ga alo le cha su sa le chono mya pyo bu ma lu bu tu tange chin di si ma tu sei sura le chono ta ya kha ma ti bu bu era chang tu song to re sura chono ti da ne chono sei ta ti to re da bi me chono sei the ma ba win la de le su ro chono ru ti ra ka ei da ne chono nai shin cha re pasal nang do dal atwet do aku ti re a chain ne phya ta ken chwa la re a chain ne si tai make sa lau be tu khan sa ya me tu phya ta khinga tu ko ke tin chin ya phu tein twa bi a yi chi ra ga ro chono ru ke tin chin ya shi phu wa chono ru phya ta khin ma tu chono te sa shi tu a lo ku lo phu lo ba le chono ane nge pa ene nuki ma twet ti dim lu pyo chin ba le tu ni lamet lo bi in lom dalin ong nu sia sak dena ka gen bang mangin
ken lom dal udal chireng manzo ke sanga kum libang uzo udal adinga thu kanget midang uzal da thu nge sak nei lo ayang tuni ina udal nun tak na pen pasianin ahoi pen chi ina ong kep sak ai hang ina ni i khasiat ding lolo ama ading pen isi pen imut do kinang sin ai chianga aman pen tun asile pasien ong pai kik pen sot lo mama hiding ai ve tua hianga e tun achiram te i pasien kianga iki apa pasien ong pai kik khia chiang ina hoi taka lom dal to iki muding thupi mama china hele da pi na ong ko nuaming pen le dokim le dom dal au nau teng khen pe pasianin ong kem henin ong kem in ong om pi ton tung he no chin thu tom ong gen nuaming lung na mai Jesu ten bare pasta dok tha tuang a Jenro khuda pasta lami wen pyo de tai jiwi tua phu ya pan lai si yong ani pi do lan ta wa yaw ni di pi me le asuya si pen pe ka ni pi do Jenro ti de dai be me ma pi a chi ni ani pi do Jenro ye lu chin ne tai phit ma la be ne ting pen tin jai be ku suya dia ana neขอตัวใครเด็กเจ้าจุนโอเต็นใจเพชรเบ้จุนโอเย่ซีซันท้าเด็กใจสุยโนภาษาทางการวันนี้พี่ดอกมีมิวตะจูเมสุราตุตะวันจุพูยันจุนโอเล่ไลน์มาเบตัวนี้ว่าเด้แต่พี่แม่เล่ไอ้ดีมีมิวตะจูพูยอาศิมาปีนายบูสุราจุนโอจ้าที่เด็กยันดอสิมากอมบูดาแม่พยายลูดอตายพี่พูดจะวันขันบาเด้ชาซีซันมาตัวเขียนมาจุนโอดีซีซันโปรแกรมชิมาปาเรตายยังคงตายอุกทาพิเดพาสต้ามองเทียนปีดอสู้ต้องพิมาที่เสียดายอาจารย์เสียดายกุตรีอะไรลูกพอไก่เพชรเนี่ยเป็นไงชิมาชิมิวมิตาสุเนี่ยนี่ปีดอสกาเปียวผู้ยันอาเชงยามาพิบาร์สุดอผู้เชงมาภาษามองเทกูสู้ต้องปีผู้ဖိတ်ခေါ်ပါတယ်โอเคစုမတော်မီခဏလေးနဲ့လေးပြောချင်တော့ကျွန်တော်ဆရာကြီးကတော့ကျွန်တော်ရအောင်တိုင်းမှာအမှန်မှအလုပ်ကြိုးစားတော့ဆရာဖြစ်တဲ့သဘောလဲကောင်းတယ်ကျွန်တော်တို့နဲ့လက်တက်ညီနဲ့ညီလုပ်တဲ့ဆရာလည်းဖြစ်ပါတယ်မနေ့ကဆုံးတာကြားတဲ့ခါမှာကျွန်တော်တအားဝမ်းနေပါတယ်မင်းညာတော်စိတ်နော်ကျွန်တော်မိသားစုနဲ့အတူတူထပ်တူဝမ်းနေပါတယ်ကျွန်တော်သူကတော့ကျွန်တော်ရဲ့ရအောင်တိုင်းအမှန်ကြီးမားသောဆုံးရှုံးမှုဖြစ်တဲ့အတင်းအတင်းတော်လည်းအများကြီးကျွန်တော်ဆုံးရှုံးမှုဖြစ်ပါတယ်เนาะကျွန်တော်တို့အဝမ်းနေပါတယ်သူလည်းဘုရားသခင်ကတော့အဲ့ဒါဘုရားသခင်လိုတော့မဟုတ်ပါဘူးเนาะဆန္ဒမနကဘုရားရဲ့သားသမီးတွေကိုဖျက်ဆီးဖို့ကြိုးစားပါတယ်သူလည်းဘုရားသခင်တော့ပြန်တော့ plan 2ပေါ့เนาะပြန်တော့ plan 2အနေနဲ့ကယ်တင်ချင်းစီမံကိန်းကိုသူ့တက်လှုပ်ထားပေးတယ်လည်းအများကြီးကျေးဇူးတင်ပါတယ်လို့เนาะကြောင့်မလို့ဒီနေ့မှလည်းပဲဒီကောင်းမှုနဲ့เนาะကျွန်တော်ဆရာကြီးပါစတာနန်ဒိုဒါအတွက်ကောင်းမှုနဲ့ကျွန်တော်သာမဏေခန္ဓာဝုပြုရဲ့ချင်းကိုအစီအစဉ်ကိုဘုရားသခင်ပြင်ဆင်ပေးတဲ့ကျေးဇူးတင်ပါတယ်အခုကျွန်တော်တပည့်ခုနဖုန်းဆက်တယ်အဲဒီထိန်ပင်မှာတဲ့နည်းနည်းထိန်မှာရှိတဲ့ပင်ရဲမှာရှိတဲ့လူတွေနည်းနည်းညှိနှိုင်းပြီးတော့ပတ်စံလေးနည်းနည်းပြင်ရမယ်လို့ထင်တယ်တဲ့ဒါသူနည်းနည်းလေးအခုတော့ဆက်တယ်တော့နော်အဲဒါကြောင့်လည်းစစ်သွားပြပါနော်ကျွန်တော်တို့ဒီသူဂျိုမြမျိုးသူဂျိုနေအောင်အတွက်လည်းပဲကျွန်တော်ဆက်လက်စစ်သွားဖို့ဖြစ်ပါတယ်နော်အခုကျွန်တော်ခဏစစ်သွားမယ်ကောင်းကင်ဘုံ၌ရှိတော်မူသောပတ္ထရာဘုရားသခင်ဒီနေ့ဒီကျွန်တော်တို့အားလုံးတို့အတွက်မိသားစုတို့အတွက်ထူးဝမ်းနေရပါ၏သန္ဓမနသည်ဟောက်တော်ချင်းတဲ့ကဲ့သို့မိသူကိုယူရမည်နည်းဆိုတာလက်လက်ရှောက်ဖို့လည်းရှိပါ၏သူတင်ဘုရားသခင်ကိုချစ်တော်သူများဘုရားသခင်အတွက်တမ်းမှစက္ကတော်သူများတို့ကိုသန္ဓမနသည်ဖြစ်စီဝရန်ကြိုးစားလည်းရှိပါ၏ဒီနေ့မှလည်းပဲသူတင်ကျွန်တော်တို့ဆရာကြီးဒီလည်းသူဒီခရစ်တော်နာအိပ်ပျော်သွားပါပြီဒီနေ့ကိုပြိုကြီးအစီအစဉ်မှာလည်းပဲအားလုံးအတွေ့အားရှိစရာသမာကျမ်းစာဂရုတော်တွေနဲ့သူ
ယုံကြည်ခြင်းရှိဖို့မိသားစုတွေနေတဲ့ဖို့အတွက် Christian ဘုရားသခင်ပြင်ဆင်ပေးတဲ့ကျေးဇူးတင်ပါတယ်။ဘုရားသခင်ဒီခွဲခွာခြင်းဒီခိတကနာခွဲခွာခြင်းဖြစ်တယ်ဆိုတာကိုယုံကြည်စေတော်မူပါ Christian ဘုရားသခင်ဒီလာစုတည်တဲ့မှာဝမ်းနေတဲ့ကဲ့သို့ကျွန်တော်လည်းဝမ်းနေပါတယ်သို့တော်လည်းဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီတည်ခြင်းတရားရဲ့တစ်ဖက်မှာဘုရားသခင်ဒီကျွန်တော်တို့အားထမ်းမြောက်ခြင်းအစီအစဉ်ထာဝရအသက်နဲ့အတူပြန်ထမ်းမြောက်မဲ့နေ့ကိုညွှန်လင်းခြင်းပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကိုရှင်သားကြီးအတွက်ကျွန်တော်ဘာမှမလုပ်နိုင်တော့လည်းပဲဖဖျားကောင်းကြီးပေးတော်မူပါဒီနေ့ထမ်းမြောက်ခြင်းနေ့မှာကျွန်တော်တို့ဒီကွာပြန်နေတွေ့တော်ခွင့်ပေးတော်မူပါဆက်လက်ပြီးတော့ကြံခဲ့တော်မိသားစုအတွက်အထူးဆုတောင်းပေးလိုပါ၏သူသားမိတော်ရောင်းနဲ့သူဇနီးအတွက်ဆုတောင်းပေးလိုပါသူပြင်သူဇနီးလည်းပဲအခုချိန်မှာအပြင်းနဲ့ထင်းကြောင်းအသက်ရှူရခဲ့ပါ၏အောက်စဉ်ကြလည်းရှိပါ၏တိုးတော်လည်းဘုရားသခင်မဆတော်မူမှာကောင်းကြီးပေးတော်မူပါသူလိုအပ်သောဆုအပ်ကုသမှုနဲ့လိုအပ်သောရာအားလုံးကိုရှင်ပြပြင်ဆင်ပေးတော်မူပါအထူးသဖြင့်ပြန်လဲကြမ်းမာလာနိုင်ဖို့ရန်အတွက်ကိုရှင်အထူးသဖြင့်ဆက်လက်ရပို့ဆောင်တော်ပြမဆတော်မူပါလေတော့စံတန်း၍ကောင်းကြီးပေးတော်မူပါတာတော်သောစေဝါများကုသမှုရာအားလုံးကျူသောလေအားလုံးကဘုရားသခင်ကောင်းကြီးပေးချင်ပြန်လဲကြမ်းမာပြီးဒါမိတို့ကိုပြန်လဲတော့ဆက်လက်ပြီးတော့ကြည်ရှုပြုစုဆောင်ရှောက်နိုင်ဖို့ရန်အတွက်လဲကိုရှင်ဘုရားသခင်အသက်ကိုကယ်တော်မူပါဒီနေ့အခုပြုခြင်းအစီအစဉ်မှာအစလက်ဆုံးတဲ့ဘုရားသခင်ကောင်းကြီးပေးတဲ့အတွက်ကျေးဇူးတင်ပါ၏အရာအလုံးဘုရားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ကိုရှင်ဘုရားကြောက်တဲ့အခါမှာလည်းကျွန်တော်တို့အားလုံးနဲ့အတူကွာစတားနဲ့အတူမှာရှိတဲ့ဇုံမှာအပြည့်ဘုရားသခင်တန်းရှင်အားလုံးတူကွာဘုရားသခင်ကြိုးစုံမဲ့နေ့မှာတူကွာဘုရားသခင်ကြိုးစနေတော့ခွင့်တူးစီပေးပါမိကြောင်းယေရှုခရစ်ဘုရား၏နာမတော်မြည်ပြုတဲ့ယူသည်လေးမြတ်စွာစစ်တော်စကားအနံပိုင်ဖြစ်တယ်အာမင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 ်ကျွန်တော်တို့ဆုတောင်းပေးသွားတဲ့ရန်ကုန်တိုင်းဥက္ကဋ္ဌပါစတာမုံမုံသေးကိုထူးကျေးဇူးတင်ပါတယ်သူပြောတဲ့စကားထဲမှာလောလောဆယ်မှာကျွန်တော်တို့မျိုးလင်းစရာတစ်ခုကသင်ပင်မှာရှိတဲ့ကျွန်တော်ရဲ့လူကြီးများပေါ့နော်အရှင်ပြနိုင်အောင်ညှိနှိုင်းနိုင်ဖို့ရန်ကျွန်တော်တို့ဆုတောင်းပေးဖို့ရန်ကျွန်တော်အားလုံးကိုကျွန်တော်မိမိနေရာကိုစီမှာဆုတောင်းပေးကြပါလို့ကျွန်တော်မေတ္တာရက်ခံလိုပါတယ်ကျွန်တော်ရဲ့ထုံးတမ်းစဉ်လာရမဟုတ်တဲ့အတွက်ကြောင့်ဒီသင်ပင်ဖက်တကြူလာကြတော့ကျွန်တော်တို့အရန်ထူးဆန်းတဲ့အတွက်ကြောင့်ဆုတောင်းပေးကြပါဆိုပြီးတော့ကျွန်တော်မေတ္တာရက်ခံချင်ပါတယ်အခုချိန်မှာကျွန်တော်ဒီစင်ကြိုက်ဖက်အစီအစဉ်ကြတော့နည်းနည်းတော့ကြာအောင်မယ်ဆိုတော့အချိန်ကျွန်တော်ဆက်သွားရမှာဖြစ်ပါတယ်အခုချိန်မှာဆရာသားပါစတာဒါဘူကအလုပ်လုပ်တဲ့နေရာမှာရှင်းမြင်တော့မီဆိုတော့သူနဲ့လှုပ်ဖော်ကိုက်ဖက်ကျွန်တော်ဥက္ကဋ္ဌကြီးပင်စင်စားတော့တဲ့ပါစတာဦးမိုလာချိုတို့ကျွန်တော်ပါစတာဆန်ဒီတို့ရှိတဲ့တော့ကြောင့်ကျွန်တော်ပင်စင်စားဆရာကြီးထဲမှာဆရာကြီးထဲကနေပြီးတော့ပါစတာဒါဘူကူတတိယတဲ့ကြောင့်ဒီသူမိသားစုတဲ့စကားတခွန်းပြောချရှိမယ်ဆိုရင်အခုချိန်မှာဆရာကြီးဦးမိုလာချိုကနေစပြီးတော့ပင်စင်စားဆရာကြီးများကိုအရင်ဦးဆုံးစကားပြောခိုင်းမှာဖြစ်ပါတယ်အခုချိန်မှာဆရာကြီးအစီအပြေမယ်ဆိုရင်စကားပြောပြပါဟုတ်ကဲ့အခွင့်အရေးပေးတဲ့အတွက်အထူးပဲဝမ်းသာတယ်ကျွန်တော်တို့အမတန်မှဝမ်းနည်းရပါတယ်မိသားစုနဲ့အတူဆရာဦးတောက်ကူအနေနဲ့ဆရာကြီးတာမြို့နေပါတယ်ဆရာကြီးဟယ်လိုဟုတ်ကဲ့ဆရာကြားရပြီဟုတ်လားခဏလေးနော်အခုဟုတ်ပြီဆက်ပြောမယ်နော်ဟုတ်ကဲ့ဆရာကြီးပြောပါကျွန်တော်အခွင့်အရေးပေးတာသူပဲဝမ်းသာတယ်ဆရာဦးတောက်ကူဆိုလို့ရှိရင်လာရဟယ်လိုဟုတ်ကဲ့ဆရာကြီးဆက်ပြောပါဖုန်းလာနေလို့ထင်တယ်ဖုန်းကခါလာဒီမှာစကားနေတယ်ပြောကဲကောင်းလေးဒီမှာဆိုရင်ပြောချင်တယ်နော်ဘာဖြစ်လဲဆိုတော့ဆရာဦးတောက်ပူနဲ့အတူကျွန်တော်နှစ်ပေါင်းများစွာအလုပ်လုပ်ခဲ့ပါတယ်ဒီဌာနချုပ်မှာအမတန်အားကိုးရတယ်စိတ်ချရတယ်ဗန္ဒာရေးဌာနမှာဥဆောင်ခဲ့တဲ့အတွက်ကျွန်တော်အနေနဲ့
သူ့အကြောင်းမပြောရဘူးဆိုလို့ရှိရင်တော့မတော်လို့ရှိရင်လည်းပဲမကျေနပ်ဘူးလို့ပြောရမလားမသိဘူးเนาะဟုတ်ပြီဆိုတော့သူကတော့မရှိတော့တဲ့အတွက်သူ့အကြောင်းအကောင်းပြောဖို့ကတော့ဒါတော်ခက်တာပေါ့သူမကြားတော့ဘူးဒါမဲ့နော်သူ့ဂုံပြည့်တဲ့နေတဲ့တော့နည်းနည်းပြောချင်တယ်ဇာဒေါဘူကလူငယ်ဖြစ်ပေမဲ့စိတ်သဘောထားကောင်းတယ်လူကြီးလိုပဲနော်သူလူတိုင်းသူဆက်ဆံတယ်နူးညံ့တယ်သိမ်မွေ့တယ်သဘောကောင်းတယ်စီကံလည်းအတိအကျသူကိုင်းတဲ့အပိုင်းမှာရှိတယ်သို့တော်လည်းပဲသူကတော့အာနာတတ်တဲ့လူလို့ကျွန်တော်မြင်တယ်အာနာတတ်တဲ့အတွေ့အကြောင်းကျွန်တော်အနေနဲ့ကတော့ဗန္ဒာရေးဌာနမှာလည်းအလုပ်လုပ်ဖူးတယ်နော်အတွင်းမှုလည်းလုပ်ခဲ့တယ်ဟိုဇာဘော chairman လည်းလုပ်ခဲ့တော့သူစပင်ငွေကြီးတာဝန်ဘယ်လောက်ကြီးလဲဆိုတာကျွန်တော်နားလဲတော့သူ့တော့အထောက်အကူပေးတယ်အားပေးတယ်သူ့ဒုက္ခပေးတာတော့တခါမှမရှိဘူးအခက်အခဲပေးတာလည်းမရှိဘူးကူညီဖို့ပဲဒါမဲ့သူအာနာမှုကကောင်းတယ်ကောင်းတာတော့မဟုတ်ဘူးစီကံရှိတာကောင်းတယ်သူအာနာရမကောင်းတော့တခါတလေအထက်ကလူဆက်လို့ကျွန်တော်တော့မပါဘူးနော်အောက်ကလူဘေးအလူတခါနည်းနည်းပွားပွားသူ့အပေါ်မှာအခွင့်အရေးတစ်ပါးယူတတ်တဲ့သဘောရှိတာကျွန်တော်မြင်တယ်နော်အဲ့ဒါကလေးကတော့ရှိခဲ့တာပေါ့ဗျာသို့တော်လည်းပဲသူကတော့အင်မတန်မှပဲလုပ်ငန်းကိုင်ငန်းမှာဆိုရင်လုပ်ရကန်စရာကိုအကောင်းဆုံးလုပ်တဲ့ပုဂ္ဂိုလ်ဖြစ်တယ်သူရဲ့ဆုံးရှုံးမှုကတော့ကျောင်းမောင်ထေးပြောလို့ပဲရန်ကုန်တိုင်းအတွက်မကဘူးကျောင်းတို့ယူနီယံတစ်ခုလုံးအတွက်ဆုံးရှုံးမှုဖြစ်တယ်အိမ်တော်မိသားစုအတွက်ကတော့ပြောစရာမရှိဘူးနော်ဆိုတော့အဲ့ဒီအတွက်အင်မတန်ဝမ်းနည်းရတယ်သူနဲ့ဟာလာယောဂဟိုအတူတူခံစားတဲ့ဇနီးစကားလည်းပဲနော်ယောဂကိုခံစားတဲ့အပြင်အဲ့ဒီပူပန်သောကမှုလည်းခံစားနေရမှာဖြစ်တဲ့အတွက်နော်ကျွန်တော်တို့လည်းဆက်လက်ပြီးတော့ဆူတောင်းပေးနေတယ်တကယ်တမ်းပြောရမယ်ဆိုရင်ဒီအခုအချိန်အခါမှာဝေဒနာခံစားတဲ့လူတွေကျွန်တော်တို့သိတဲ့လူတွေအတွက်အများအားဆူတောင်းတယ်မိသားစုဒီဆူတောင်းရုံမကဘဲနဲ့ခင်မင်းရင်းနှီးတဲ့လူတွေအားလုံးဆူတောင်းတယ်မြန်မာပြည်တွင်းရှိတဲ့ပုဂ္ဂိုလ်တွေဆူတောင်းတယ်နိုင်ငံခြားလူလည်းဆူတောင်းတာကျွန်တော်တို့သိတယ်ကျွန်တော်တို့ဆူတောင်းချက်ကိုတော့ဘုရားသခင်အားဖြင့်တော်တော်လေးနားညောင်းပါတယ်နော်နားညောင်းတဲ့နီးကတော့လည်းပဲမျိုးမျိုးရှိတာကိုကြောက်ကင်းဖို့နားညောင်းတာတစ်မျိုးရှိသလိုနော်ကြောက်ကင်းခွင့်မပေးဘဲနဲ့အနားယူခွင့်ပေးတာလည်းအဲ့ဒါလည်းရှိတော့ဒါတွေကကျွန်တော်တို့အားလုံးနားမလဲဘူးနော်ဒါမှမဟုတ်ဒီယာကုပ်ခန်းကြီး9ထဲမှာရေးထားတဲ့အတိုင်းလူတော်ကောင်းဆူတောင်းအရှင်ကြီးရဲ့ဗတာတွင်ဖျားနာညောင်းတယ်ပေါ်ပြထားပါတယ်တော့လဲဆရာကြီးတစ်ပါးကျောင်းသေးချာမေးကြည့်တဲ့အခါကျတော့ဖျားနာညောင်းတယ်ဆိုတာသူ့ရဲ့ကိုယ်ခန္ဓာကိုမကယ်ရင်လေသူ့ရဲ့ဝိညာဉ်ကတော့ဖျားရှင်ကယ်ဖို့ပဲဖြစ်တယ်တဲ့အဲ့ဒါပဲကျွန်တော်တို့ကဆိုလို့ရှိရင်ကျင့်ဖို့နော်သူ့ရဲ့ကိုယ်ခန္ဓာကိုစာရမဏအနိုင်ယူပေမဲ့နော်သူ့ရဲ့ဝိညာဉ်ကိုတော့အနိုင်ယူလို့မရဘူးနော်သခင်ခရစ်တော်ရဲ့ကိုယ်ခန္ဓာကိုမာနကကားထဲမှာအနိုင်ယူပေမဲ့သေခြင်းကနေထမြောက်တဲ့အတွက်သေခြင်းကိုအောင်မြင်သလိုကျွန်တော်တို့လည်းသေခြင်းကိုရင်ဆိုင်ရတော့လဲဘုရားသခင်အားဆိုရင်ကျွန်တော်တို့ကိုသေခြင်းကိုအောင်မြင်နိုင်တဲ့အမခံချက်ပေးထားတဲ့အတွက်ကြောင့်ယုံကြည်ခြင်းဘက်မှာမရင်းမြတ်ဘဲနဲ့ခိုင်မာကြနိုင်ကြပါစေလို့မိသားစုများနဲ့တကွအားလုံးကိုကျွန်တော်အနေနဲ့အားပေးချင်ပါတယ်တူတူတုတ်တုတ်နေမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်အာမင်အာမင်ကျွန်တော်အခြားမသွားခင်မှာပါစတာဆန်ဒီဆရာကြီးဆရာဦးခင်ဒီဆန်ဒီကိုမခေါ်ခင်လေးမှာကျွန်တော်ဆရာကြီးဟိုမူလာဆရာကြီးပါစတာမူလာတော့ပြောသွားတဲ့စကားကိုသူပါစတာဒါရဲ့ဖေမေများနားလည်အောင်ကျွန်တော်ဇုံမျိုးဘာသာနဲ့လည်းဘာသာပြင်ချင်ပါတယ်သူထုကန်ဆရာပါပန်ဂျူနီယံဥက္ကဋ္ဌပန်းနာပန်ဆန်အလာစာဆရာဒါတော့နာဆမ်ခေါမ်ဆရာပိုင်းနာပရက်စီနဲ့ဆက်လိုက်တဲ့ကနာဆရာဒါရင်းဆုမ်ကမ်ပြဆက်လာဟီယာအမတော့နာဆမ်ခေါမ်ပါစတာမူလာချိုဟီဆရာပါစတာဒါပူယုံနုဆရာပန်Rangkong taya bek kamlo Union Book ading na isup nalian pihi na sama mahang
in quan pi te ading in na sak ding dan gen thei lo hi to pan he nep sakhen china siapa sepi pa ina thu gen na in quan te he nep na kamal ong gen na hi manin lungdam ma mahang tuina Union President Louis ma hi Pastor Sandy sam di hi hang khu ching ma tinu junior lo gutha ji hong pension sa to le pension sa sia ji Pastor te kha do ya Pastor Sandy di ku chuno khu ching maสกาเปียวพูดอันเพ่โคบาเลยကျေးဇူးတင်ပါတယ်မထေမမပဲနဲ့ဆန္ဒနုဒါကွယ်လွန်သွားတော့ကိုကြားတဲ့ခါမှာဆိုဖက်ကျွန်တော်အင်မတန်ကိုစိတ်မကောင်းဘူးဘာဖြစ်လဲဆိုရင်ဆန္ဒနုဒါလက်ထပ်ပွဲတော့ကကျွန်တော်ပဲလက်ထပ်ပေးပါတယ်မန္တလေးဘုရားကျောင်းမှာအဲ့ဒါနဲ့လက်ထပ်ပဲနေရာမှာသူကသူ့ကိုတော့ကျွန်တော်လက်ထပ်ပေးပါတယ်လုတ်ဖို့ဆောင်ပဲလက်ဖြစ်တယ်သူကတော့အင်မတန်မဲစိတ်သဘောထားတာကောင်းတယ်အေးဆေးဆေးနဲ့အလုပ်နေရာမှာလည်းပဲပြောစမလိုဘူးအလုပ်ကောင်းမွန်လုပ်ကြတဲ့ညံတို့တာဖြစ်ပါတယ်ဆိုတော့ကျွန်တော်လုတ်ဖို့ဆောင်ပဲဆိုတော့ကျွန်တော်သူ့ကိုတော့ကွယ်လွန်တဲ့အခါမှာဆိုရင်ကျွန်တော်စိတ်မကောင်းဘူးဆိုတော့ကျွန်တော်စိတ်ထားပဲလဲဆိုတော့ခုတော့ပြောမှာပဲလို့မပြောမဖြစ်ဘူးလို့ဆိုတော့ခုနကကျွန်တော်ဒီမှာတော့အခုချိန်မှာဆိုရင်7 နာရီခွဲတော့ည7 နာရီခွဲည7 နာရီခွဲတော့ကျွန်တော်ကတော့ဘယ်ချိန်မှာပြောရမလဲဆိုတော့ကျွန်တော်စောက်တော့ကျွန်တော်ခဏပြအဲ့လူလက်တော့အဲ့တဲ့တို့တော့လည်းအဲ့ပြမဲ့တဲ့စိတ်ထဲမှာတော့နန္ဒူဒါတွေ့တော့ကျွန်တော်စကားပြောရပဲပြီးတော့ကျွန်တော်ပြီးတော့သူရဲ့ဓာတ်လေးကိုတော့ပြောပြကျွန်တော်တော့သိခင်မိတိုင်းတော့ဘာဖြစ်လို့ဆိုကျွန်တော်ကိုယ်တိုင်ပဲမန္တလေးဘုရားကျောင်းထဲမှာလက်ထပ်ပေးတယ်ပြီးတော့ဒီအဖမှာလည်းအပြောဆိုအနေထိုင်ပြီးတော့ဆိုမြပြောစမလို့ဘူးနှိမ့်ချတဲ့စိတ်သဘောအပြည့်အဝတဲ့ခါမှာဆိုပဲမငြင်းမငွေမနဲ့ကောင်းကောင်းနာကိုတော့ကျွန်တော်စိတ်မကောင်းဘူးเนาะစိတ်တော့မကောင်းဘူးသို့တော်လည်းပဲဒီကျမ်းစာအရာမှာဆိုဖြစ်တော့လူတွေကတော့ဘုရားသခင်နိုင်ငံတော်ဝင်စားမဲ့လူကတော့2မျိုးရှိတယ်တစ်မျိုးကတော့စေစီတိုင်အောင်သစ္စာစောင့်ပါတဲ့နောက်တစ်မျိုးကတော့အဆုံးတိုင်အောင်သစ္စာစောင့်ပါတဲ့2မျိုးပဲဆိုတော့ဒီ2မျိုးထဲမှာဆိုရင်တော့နန္ဒိုဒါတော့သူကတော့ဒီသူကတော့စေခြင်းတရားကိုသူမြင်ဆိုင်ရတယ်ဒီဆိုင်ပေမဲ့ခုရောက်တော့ခရစ်တော်နဲ့အိပ်ပျော်နေပြီဆိုတော့ဝိနည်းကြွယ်ပေမဲ့ဒါသူလမ်းစဉ်ကတော့ရှိပါတယ်ဒါတော့ဒီကျန်ခဲ့တော့သူဇနီးရဲ့သားမျိုးတော့ကျွန်တော်သူတို့အတွက်မှာဆိုတော့ကျွန်တော်သိပြီးတော့ဝိနည်းပေမဲ့ကျွန်တော်သိပြီးတော့အားရတယ်ဒီကျန်ခဲ့တော့သားသမီးမဲ့ဒီများမျိုးတော့ဘုရားသခင်ဆက်လက်ပြီးတော့ကောင်းကြီးပေးပြီးတော့ဒီနောက်ခရစ်တော်ကြွတဲ့အခါမှာဆိုမြင်တော့အသက်ရှင်တဲ့လူကတော့ကျမ်းစာတော့ဒီတိုင်းပဲတော့သူကလည်းသေတဲ့လူတွေကတော့ပထမဦးဆုံးထမယ်လူတွေတဲ့နော်အဲ့ဒါကျွန်တော်ဒီသက်သာလုံးနေအဝရစာ4အခန်းကြီး15ငယ်15ကနေစပြီးတော့ဖတ်ရင်အဲ့ဒီမှာတွေ့ရမယ်ခရစ်တော်ကြွလာလို့ရှိရင်ပထမဦးဆုံးခရစ်တော်ကိုမြင်မဲ့လူတွေကတော့သေတဲ့လူတွေရှင်မြတ်ထမြောက်မဲ့တဲ့နံပါတ်1စေခြင်းကိုမြင်ဆိုင်ရတဲ့လူတွေမသေတဲ့လူတွေကတော့သူဘာလို့မလဲဆိုရင်သူတို့ကတော့အသက်ရှင်နေတဲ့ဆဲပဲလူသေတွေကိုပထမဦးဆုံးထပ်ပြီးမှရှင်နေတဲ့လူတွေကိုတော့သေတဲ့လူနဲ့ပြန်ပေါင်းပြီးတော့ခ
ခရစ်တော်ကိုကြိုဆိုမယ်တဲ့အဲ့ဒါနဲ့သူတို့ကောင်းကင်အာကာသမှာတက်သွားပြီးတော့ခရစ်တော်နဲ့အတူတကွခရစ်တော်နဲ့အတူတကွကောင်းကင်မှာသူတို့သာဝစဉ်စိုးစားမဲ့လူဖြစ်နေတယ်တဲ့ဆိုတော့အခုမှဆိုတော့နန္ဒူဒါကတော့သူခရစ်တော်နဲ့အိပ်ပျော်ပြီးလို့တော့လည်းပဲအချိန်တန်လို့ချိန်မြထမြော်ပြီးဒီနောက်ကျွန်တော်တို့နဲ့ကောင်းကင်မှာအတူတကွတွေ့ဆုံရမယ်ဖြစ်တယ်သူတို့ကြောင့်ကျွန်တော်ဒီအနည်းငယ်အပိတာကတော့ကျိုင်းခဲ့တဲ့မိသားစုတွေကတော့စိတ်ဝန်းနဲ့ကြေကွဲဖြစ်ပေမဲ့မျှော်လင့်ချက်အပြည့်အဝရှိပါတယ်အားမငယ်နဲ့နော်ခရစ်တော်ကြွတဲ့အခါမှာဆိုအတူတကွပြန်ဆုံရမှာပဲအဲ့ဒါကိုတော့စိတ်ဆာစိတ်ရောဖြင့်မျှော်လင့်တောင်းတကြမှာလို့ကျွန်တော်အပေးကြပါတယ်ဖြစ်ပါတယ်ကိုရိုဒီယာဖတ်တဲ့ကိုပန်စားဖို့ဖြစ်တော့ဖျားဖြစ်ပါ၏ကျွန်တော်တို့ကိုစစ်တဲ့နေရာမှာလည်းပဲနားမလည်နိုင်အခုနကအစီအစဉ်လုပ်တဲ့ဟာထိုးပြကြပါတဲ့၍ဒါနေကြတဲ့သူတွေလည်းရှိပါ၏ကျွန်တော်တို့ဘာမှမသိတော့လဲနားမလဲတော့လဲကိုရောရှိဤမှုရာတွေကိုအကောင်းဆုံးဖြစ်အောင်ကြည်လေအောင်ဖြစ်ရှင်းပေးတော်မူပါကိုရောအနှံပါကိုရောအလိုတော်တိုင်းအားလုံးအရာခတ်သိမ်းဖြစ်စေတော်မူပါဖခင်ရဲ့ကြီးမားသောချစ်ခြင်းမေတ္တာတော်သည်၎င်းသားတော်ယေရှုရဲ့ကျွန်တော်တို့ပေါ်မှာထားတဲ့ဂရုတော်ကယ်တင်ခြင်းသည်၎င်းတန်ရှင်သောဝိညာဉ်တော်ရဲ့ကျွန်တော်တို့အဆက်၍ကိုရောမေတ္တာနှုတ်ကပတ်တော်ချင်းမေတ္တာရဖွင့်နိုင်ခြင်းအတွက်သွန်သင်ပေးတဲ့နဲ့တဲ့အရာတွေတော့အယူအဆတွေရဲ့ကောင်းခြင်းမင်္ဂလာတွေ၎င်းကျန်ရည်သူမိသားစုနဲ့တူအခုခရစ်တော်နဲ့အိပ်ပျော်သွားသောကိုရောသားပေါ်မှာအမြဲတမ်းရှိနေစေမည်အကြောင်းကယ်တင်ရှင်ယေရှုခရစ်နာမတော်အဖြစ်ဆက်ကအနန္တဆုတောင်းပါ၏ပါအာမင်မျက်နှာတော့မှာမျက်နှာကိုမြောင်ကိုပိတ်ထားတယ်ပိတ်ထားတယ်မှန်လေးထားထားရင်ကောင်းပါနော်ဒီမှာလေးကသူဖွင့်လည်းမရအောင်ဖွင့်လည်းမရအောင်ဘုံကြားတယ်နာမည်ရောပါဘုံနာမည်ပါဒီမှာနာမည်ပါပြောရလေပါမယ်တိုင်းရိုက်ပြပေးလို့မရဘူးလားตัวเป็นทิ้งเป็นว่าทิ้งใจมาရောက်ခင်လေးမှာလိုင်းခိုးလိုက်မှာသူတို့ဆူတောင်းပြီးတော့အစက်ကချင်းလောက်တာဖြစ်ပါတယ်ပါတာတော်ဆိုင်ဝန်ကမြည်တယ်ဆိုတော့အဲ့မှာပဲသူတို့တခါတည်းဆူတောင်းပြီးတာဖြစ်ပါတယ်တင်းใจတော့မရောက်သေးဘူးလိုင်းခိုးလိုက်မှာဘာမှကဲလို့မရဘာလို့မရဘူးဒီရှိတယ်你还不跟嘴太细呢，你走不要等ဆွေးတင်လိုက်ဘွာလိုက်လို့မရဘူးအထဲထိလိုက်လို့မရတော့ဘူး
ตัวအထဲတွေကိုလိုက်ခွင့်မပေးဘူးတဲ့သူအခုရောက်သူတို့ဟိုမှာရောက်တာနဲ့တခါတည်းသူတို့တန်းပြီးတော့မီးရှို့မှာတဲ့တခါတည်းမီးသိန်းယူတဲ့တခါတည်းပို့မှာတဲ့နော်ဒါဟိုမှာဆရာထံပေါင်တို့ဆရာထံကန်းလို့တို့အဖွဲ့တော့လမ်းခုလက်ကနေပဲသူတို့ပြန်လှည့်လာပြီးမလိုက်ခိုင်းတော့ဘူးအဲ့လိုစီစဉ်လိုက်တယ်ဟိုမိသားစုတော့ကျွန်တော်တောင်းပန်ပါတယ်ကျွန်တော်နည်းနည်း arrangement လုပ်တာနည်းနည်းလေးလိုသွားတယ်။ဘာကြောင့်လဲဆိုတော့မနေ့ကကျွန်တော်ပြောတယ်အိမ်ပြန်တည်မလားလို့ကျွန်တော်ပြောသေးတယ်။ဒါပေမဲ့ကျွန်တော်ပြန်တည်ဖို့ရန်အတွက်ကဒီမှာကတော့ဟောင်းနူးကိုကျွန်တော်မသိစေချင်တဲ့ကြောင့်ကျွန်တော်ပြန်တည်ဖို့အတွက်ကျွန်တော်မစင်စားတော့ဘူး။ဒါကြောင့်ဆေးမှာပဲအဆင်ပြေပြီးတော့ကျွန်တော်ထင်တာတော့မီးရှို့ဖို့တော့မလိုတော့ဘူး။ဒါပေမဲ့ထိန်မင်လောက်တော့ဘူးသွင်းလို့ရကျွန်တော်ထင်ပြီးတော့အဲ့လိုကျွန်တော်စီစဉ်လိုက်တာပေါ့နော်အဲ့တော့ဒါကျွန်တော်တို့အတွက်သင်ခန်းစာပဲဖြစ်ပါလိမ့်မယ်တကယ်လို့များစေးဝင်ကနေခွင့်ပြုတယ်ဆိုလို့ရှိရင်တော့ပြန်လက်ခေါ်လာလို့ရှိရင်တော့မနေ့တော့အဆင်ပြေမှာပေါ့နော်အဲ့ဆိုလို့ကျွန်တော်ဂူသွင်းလို့ရပါလိမ့်မယ်ဆိုတော့အဲ့ဆိုတော့ကျွန်တော်ရဲ့ management နည်းနည်းလေးလူသွားတယ်ဒါလည်းကျွန်တော်တို့သင်ခန်းစာတစ်ခုဖြစ်ပါတယ်မိသားစုတို့လည်းစိတ်မကောင်းဘူးတိုးတော်လည်းပဲဖခင်ရဲ့အလိုတော်အတိုင်းပဲဖြစ်ပါစီလို့ပဲကျွန်တော်တို့ဒီလိုပဲဆုတောင်းဆက်ကပ်ပါတယ်โอเคဆိုတော့ဆရာဆက်ပြီးတော့ပဲသွားပါကွယ်အချင်းကိုပြောပြသွားတဲ့ပါစတာလာမင်းကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ပြောစရာစကားတော့မရှိတလောက်ဖြစ်သွားပါတယ်ကျွန်တော် shock ဖြစ်ပါတယ်ဒါမဲ့အခုချိန်မှာဆရာဒါအတွက်မိသားစုဖက်ကနေပြီးတော့စကားပြောမဲ့သူများရှိမယ်ဆိုရင်ဆရာဒါရဲ့ညီကိုမောင်နှမဖြစ်အဖေမိဖက်ကနေဖြစ်စကားပြောခွင့်ကျွန်တော်ပြပါတယ်Odali unaw sanggam panay zongina anu apa panay zong kadin gen bu aku cuma tu sekapio lo asim pi ti bu su lo acha tu no sia ji the ma saka pyo ma lu shi la ho sia ma pyo ma no America ni pi do ama pyo ma tu ni kau long tu anu nung pen mo hi bang kau tu bi na bi ya pen nung gen utang mo kau nung it pi na tam piu pe kai manun long dam ma ong tuang gen no ming to hit tang kau pen ken tun kau ba kau tu gen ken kau tu ka pen mo nong na lo ai tangin mo tu sun dong ke ngap lo kai chang lu pitin to hangang ke ro lo kai chang tu ni ka open ka dewa ki pan ama open hi anga anau te pen ka gen thi ma anau te mi dem kam tu ka tu Aku cakap Tuhan, hati yang turun pasang. Ông yên ra đi, ông đi chơi Tuhan. Đi ra đâu đi cậu. Tuhan, apa yang
Okay. မိသားစုများအားလုံးကျေးဇူးပြုမိသားစုများအားလုံးစိတ်ကလေးကိုငြိမ်ငြိမ်လေးထားပေးပါအရန်ဝမ်းမနေပါနဲ့ဒီမှာကျွန်တော်တို့နောက်ထပ်လူနာတွေလည်းရှိသေးတယ်ကျွန်တော်တို့တက်ကျေးဇူးပြုနော်အရန်ဝမ်းမနေပါနဲ့အရန်ဝမ်းမနေပါနဲ့စိတ်ထိမ်းမှာတောင်းဝမ်းမနေပါနဲ့လို့ကျွန်တော်တောင်းပန်ပါတယ်နော်မိသားစုအားလုံးရဲ့ဖေးမမှုကပြည့်စုံပါတယ်နော်မိသားစုလုံးအားလုံးရဲ့ဖေးမမှုကပြည့်စုံပါတယ်လူစုတောင်းပေးတဲ့သူတွေရဲ့အရာကလည်းဖရာသခင်နားညောင်းပါတယ်နော်ကျွန်တော်လည်းပဲလှုပ်ဆောင်ပေးရတာကျင့်납ပါတယ်ဘာပဲဖြစ်ဖြစ်သူ့ရဲ့နောက်ဆုံးလုပ်ရမယ့်အလုပ်ကဒါဖရာသခင်လက်ထဲမှာရှိပါတယ်လို့ကျွန်တော်အားပေးခြင်းပါတယ်အရန်ဝမ်းမနေပါနဲ့ကိုယ့်ရဲ့ကိုစိတ်ကိုထိမ့်ပါနောက်ကျွန်တော်တို့လှုပ်ဆောင်ပေးရမှာသူ့ရဲ့ဇနီးရှိသေးတယ်သူ့ရဲ့သားသမီးတွေရှိသေးတယ်ကျွန်တော်တို့အများကြီးကူညီပေးအောင်ပါဝိုင်းပြီးတော့စိတ်ကိုတင်းထားပါဆူတောင်းပါခွန်အားယူပါနော်စိတ်ကိုလွတ်ပြီးတော့မချလိုက်ပါနဲ့နော်ဘာကြောင့်လဲဆိုတော့ဖရာသခင်မြတ်တာကျွန်တော်တို့ကအများကြီးပြည့်စုံပါတယ်နော်ဖရာသခင်ကျွန်တော်တို့အများကြီးလှုပ်ဆောင်ပေးနိုင်ပါတယ်အခုလည်းပဲသူတို့စူးစမ်းပြီးတော့အထဲကိုဝင်နိုင်အောင်လို့သူတို့စူးစမ်းနေပါတယ်နော်ဒါကြောင့်မို့ကျွန်တော်တို့တတ်နိုင်သေးတော့ကျွန်တော်တို့ဒီမှာကျွန်တော်ရဲ့နှစ်ချင်းအသင်းတော်ကဆရာဦးလမင်းဆိုတာဒီနာရေးကိစ္စမှာသူအများကြီးကူညီပေးတယ်ရနိုင်အခုသူချက်ချင်းလုံနိုင်အောင်လည်းပဲအားလုံးအဆင်ပြေအောင်ကျွန်တော်တို့စူးစမ်းပေးနေပါတယ်လို့နော်ဘာပဲဖြစ်ဖြစ်ဖရာသခင်ရဲ့အလိုတော်ကျွန်တော်တို့ဝန်ခံပါဖရာသခင်ကကျွန်တော်တို့သူ့ရဲ့ချစ်ချင်းမြတ်တာကိုကျွန်တော်တို့အကုန်လုံးအပြည့်အဝပေးထားပေးတာပါလို့နော်ဒါကြောင့်သတိထားပေးပါကျွန်တော်မြတ်တရားခံပါတယ် ကျေးဇူးတင်ပါတယ်အခုချိန်မှာပါစတာခင်မောင်လိုက်အနေပြီးတော့စကားပြောမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီချိန်မှာအားလုံးမိသားစုဝင်တွေကျွန်တော်တို့ Zoom မှာရှိတဲ့နော်ဆရာနန္ဒူဒါကိုချစ်တဲ့ပုဂ္ဂိုလ်တွေအားလုံးဝမ်းနဲ့ကြည်ခွဲမယ်ဆိုတာကျွန်တော်နားလည်ပါတယ်ဒါပေမဲ့လို့ကျွန်တော်အနေနဲ့ပြောချင်တာကတော့ဗျာဒိတ်ကျမ်းနော်ဗျာဒိတ်ကျမ်းခန်းကြီး20အငယ်73လောက်မှာဆိုရှင်ကျွန်တော်นั่งไปอยู่ที่ลำဗျာရဲ့ဂတိပါတယ်ဒီနေ့နော်ဘုရားရှင်ရဲ့အိမ်တော်မှာဆိုလို့ရှိရင်ဘုရားရှင်ကကျွန်တော်တို့ကိုပြန်လာပြီးတော့သိသိခေါ်ဆောင်တဲ့နေ့မှာဆိုရှင်ဘုရားရှင်ရဲ့အိပ်ပျော်သွားတဲ့သားသမီးတွေအားလုံးဘုရားရှင်ကနော်ပြန်လဲပြီးတော့ခေါ်ဆောင်သွားမှာဖြစ်ပါတယ်အဲ့ဒီချိန်မှာဆိုရှင်တဲ့ဒီထဲမှာရေနစ်ပြီးတော့သေသွားတဲ့ပုဂ္ဂိုလ်တွေကိုရေရပြန်အားမယ်တဲ့နော်နောက်ပြီးတော့မိတကြိုကြီးခံရမယ့်ပုဂ္ဂိုလ်တွေဆိုရင်အတိပြမိရပြန်အားမယ်ဘုရားရဲ့လက်ထဲမှာဆိုရှင်အားလုံးနော်အဲ့ဒီမှာမြေမြုပ်ခြင်းကိုခံရတဲ့ပုဂ္ဂိုလ်တွေဆိုလဲမြေကြီးကပြန်အားမယ်ဒါဘုရားရဲ့အမိန့်တော်ပဲဖြစ်ပါတယ်နောက်ပြီးတော့တမန်တော်ကြီးရှင်ပေါလုကောရိန္သုဒုတိယစာဆောင်နော်အခန်းကြီး7အငယ်9မှာကျွန်တော်ဖတ်ကြည့်ပါသူကဝေဒနာအပြင်းထန်ခံစားနေရဒုက္ခနာကူမှာစူးကဲ့သို့ထိုးနှက်ခြင်းခံနေရတယ်သူသေရတော့မယ်ဒါပေမဲ့လို့မသေးခြင်းဘူးကျွန်တော်အားလုံးပါစတာနန္ဒူဒါအတွက်ဝိုင်းပြီးတော့ဆုတောင်းပေးကြပါတယ်
အဲ့လိုဆုတောင်းပေးတယ်မသေးစေချင်သေးဘူးသူနော်လောကမှာဆက်ပြီးအသက်ရှင်ပြီးတော့အမှုတော်မှာထမ်းရွက်စေချင်သေးတယ်တမန်တော်ကြီးရှင်ပေါလုလည်း၃ကြိမ်တိုင်တိုင်ဘုရားကိုသူဆုတောင်းခဲ့တယ်ဒါပေမဲ့လို့ဘုရားကသူ့ကိုနောက်ဆုံးဘယ်လိုပြောလိုက်လဲဆိုတော့ My grace is sufficient for thee ငါရဲ့ကြီးစွာအမိအတွက်လုံလောက်သွားပြီငါသားဒီနေ့လည်းဘုရားပါစတာနန်ဒိုဒါကိုနော်ငါရဲ့ကြီးစွာအမိအတွက်လုံလောက်သွားပြီဆိုတဲ့စကားလေးကိုပြောပြီးတဲ့အခါမှာပါစတာနန်ဒိုဒါငြိမ်သက်စွာနဲ့နော် rest in peace နော်အနားယူသွားပါပြီဒါကြောင့်မလို့ကျွန်တော်အနေနဲ့အဲ့ဒီစကားလေးကိုပြောပြီးတဲ့အခါမှာနော်တမန်တော်ကြီးရှင်ပေါလုပြောခဲ့တယ်လို့ပြီးရသောလမ်းကိုလည်းအဆုံးတိုင်အောင်ပြီးခဲ့ပြီပါစတာနန်ဒိုဒါအသက်တာမှာနော်ကျွန်တော်နားလေတယ်ပြီးရသောလမ်းကိုအဆုံးတိုင်အောင်ပြီးခဲ့ပြီဒါကြောင့်မလို့အရှင်သူနဲ့နော်မကြာမီကာလ in a little while နော်ဘုရားရှင်နဲ့ချီတော်ရင်းမှာဆိုရှင်ပါစတာနန်ဒိုဒါနဲ့ကျွန်တော်တို့အားလို့ပြဆိုအမျိုးနည်းချက်ကမကြာမီရောက်လာတော့မှဖြစ်ပါတယ်ဒါကြောင့်မိသားစုများနှုတ်ကပတ်တော်ကျမ်းစာတွေကဂတိတော်တွေကဆိုရှင်ဒီနေ့ကျွန်တော်တို့အားလုံးအတွက်ဖြစ်ပါတယ်เนาะဒါကြောင့်မလို့ပါစတာပါစတာခင်မောင်လာလိုက်ကြသွားတာဖြစ်ပါတယ်အခြား union ဝကာထဲဖြစ်ရန်ကုန်တိုင်းဖြစ်ဆရာထဲကနေစကားပြောချင်တဲ့ဆိုရှိရင်အခုချိန်မှာပြောလို့ရပါတယ်ကျွန်တော်ဒီကြားထဲမှာကျွန်တော်စကားလေးတစ်ခုနည်းနည်းထပ်ပြောပါဦးမယ်မိသားစုများအားလုံးအတွက်သတင်းတစ်ခုပေါ့နော်ကျွန်တော်တို့ဆရာသားကိုတော့မီးတင်းကြိုလိုက်ရပေမဲ့ကျွန်တော်တစ်ခုပြန်စီစဉ်ထားပါတယ်သူ့ကိုရေဝေးမှာသူ့အတွက်ပေါ့နော်အမတ်တရနေရာတစ်ခုကျွန်တော်တို့ပြန်ပြီးတော့အစီအစဉ်လုပ်နေပါတယ်အဲ့အတွက်ကိုလည်းမိသားစုအနေနဲ့တတိယပေးဖို့ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်အတအနိုင်ဆုံးစီစဉ်ပေးနေပါတယ်ချိတ်ဆက်ပေးနေပါတယ်နော်သူ့အတွက်နေရာတစ်ခုပေါ့နော်သူ့အတွက်အမတ်တရနေရာတစ်ခုကျွန်တော်တို့ရရှိအောင်တော့ကျွန်တော်ထပ်ပြီးတော့စီစဉ်ပေးနေပါကြောင်းထပ်ပြီးတော့လည်းကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အခုချိန်မှာပါစတာမောင်မျိုးချန်ကနေပြီးတော့စကားပြောသွားမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီနေ့မှာကျွန်တော်ရဲ့ကြီးဖော်လို့ခေါ်မှာပေါ့နော်ငယ်ပေါင်းတော့မဟုတ်ဘူးကျွန်တော်ရဲ့ body ပါစတာနန်ဒိုဒါနဲ့ပတ်သက်လို့နည်းနည်းလေးစကားပြောချင်ပါတယ်ဘာလို့လဲဆိုတော့သူနဲ့ကျွန်တော်နဲ့လည်းမူအေးနဲ့ကကျွန်တော်တို့၃ယောက်ကစုံတဲ့နေရာတော်တော်များတယ်ယူနီယံမှာနေတော့ကလည်းယူနီယံရုံးမှာ၃ယောက်စုံပြစ်တယ်နောက်တစ်ခါရန်ကုန်တိုင်းကိုပြောင်းလာတော့လေရန်ကုန်တိုင်းမှာ၃ယောက်လုံးစုံပြစ်တဲ့အခါကျတော့ကျွန်တော်ကြီးဖော်အနေနဲ့ပေါ့နော်ငယ်ပေါင်းတော့မဟုတ်ပါဘူးသူနဲ့ရင်းနှီးနေခဲ့တာသူ့ရဲ့ကောင်းတာလေးတွေအမှတ်တရဟာလေးတွေကိုကျွန်တော်ပြန်ပြောချင်ပါတယ်ပထမဆုံးတစ်ချက်ကတော့ကျွန်တော်နဲ့သူနဲ့ပါစတာကင်လန်ကျင်းတဲ့အတူကျွန်တော်တို့ UAE ခရီးစဉ်တစ်ခါသွားဘူးတယ်အဲဒီတော့ကတော့ UAE ခရီးစဉ်သွားတော့လေယာဉ်ပေါ်ရောက်တဲ့အခါကျတော့ကျွန်တော်ကသူ့ဟိုဒီဘက်တောက်မှာထိုင်တဲ့အခါကျတော့အားလုံးအချိုရည်တယောက်တစ်ခွက်တိုက်တယ်ပေါ့နော်တိုက်ပြီးတော့ကျွန်တော်ကယူပေးတယ်သူတို့အတွက်ယူပေးပြီးတော့ကျွန်တော်ပြောတယ်အဲ့ဒီအချိုရည်တောက်လို့ပြောတယ်ဒါနဲ့ကျွန်တော်သူတို့တောက်ပြီးတဲ့အခါမှာကျွန်တော်ဗာပြောလိုက်ရဆိုတာအဲ့ဒါအချိုရည်မဟုတ်ဘူးအဲ့ဒါဝိုင်လို့ကျွန်တော်ပြောလိုက်တယ်အဲ့ဒီခါမှာလေယာဉ်မယ်လေးကကျွန်တော်လာစကားပြောတယ်ဗျဟိုမေးတာလေးတစ်ခုမေးလိုက်တာပေါ့နော်အဲ့ဒါဆရာနန္ဒိုဒါကကျွန်တော်ကိုမေးတယ်ဘာလာမေးတယ်လဲလေယာဉ်မယ်ကမေးတယ်အဲ့ဒီကောင်တွေကစနေသေးနေမို့လားဘာလို့ဝိုင်တောက်လဲလို့မေးတယ်လို့ကျွန်တော်သူ့အဲ့လိုဖြေဦးတာပေါ့နော်ဒါအမှတ်တတိယတစ်ခုလေးနောက်တစ်ခါ2019ခုနှစ်မှာပါစတာနန်ဒိုဒါကိုရဲလာဖမ်းတယ်ဗျရဲလာစစ်တယ်
အဲ့တော့ကျွန်တော်သူနဲ့အဖော်လုပ်ခဲ့ရတယ်ဘယ်လိုအဖော်လုပ်ခဲ့ရလဲဆိုတော့ရဲစခန်းရဲတွေဝင်ရှာတယ်တအိမ်လုံးကျွန်တော်သူ့အိမ်သွားတယ်သူနဲ့လာတယ်ရဲစခန်းကိုကျွန်တော်အတူတူလိုက်ခဲ့ရတယ်ဒါလည်းသူနဲ့ကြီးဖော်အနေနဲ့အမှတ်တရတခုအဲ့ဒီအချိန်မျိုးမှာသူ့ရဲ့စိတ်ထားအမှန်ကိုကျွန်တော်သိခဲ့ရပါတယ်နောက်တစ်ခေါက်ကျွန်တော်နောက်ဆုံးခရီးသွားခဲ့တာတော့ကျွန်တော်ရဲ့ဆရာသားရဲ့လက်မှုအေးရဲ့ဒီ2020ခုနှစ်မတ်လ17ရက်နေ့မှာကျွန်တော်တို့ Stewardship Convention ကိုဗစ်ရောဂါတွေဖြစ်နေတဲ့အချိန်ခါမှာကျွန်တော်တို့သွားခဲ့ရပါတယ်အတူတူပဲအဲ့ဒီမှာလည်းကျွန်တော်တို့အခက်အခဲတွေအများကြီးကြုံတဲ့အခါမှာကျွန်တော်တို့ဘယ်လိုရင်ဆိုင်ခဲ့ရတယ်ဘယ်လိုကြော်လွှားခဲ့ရတယ်ဆိုတော့သူ့ရဲ့အေးချမ်းတဲ့စိတ်ဓာတ်ကလေးကိုကျွန်တော်အမြဲတမ်းသတိရတယ်အခုရုံးမှာကျွန်တော်တို့အလုပ်လုပ်တဲ့အခါကျတော့နေ့လယ်12နာရီကျွန်တော်တို့ဆူတောင်းပြီးတဲ့အခါကျလို့ရှိရင်လည်းနေ့လယ်တခုကျွန်တော်တို့သွားကြလာကြရှိမယ်ဆိုလို့ရှိရင်အတူတူသွားကြတာတွေသတိရပါတယ်ဖျားချစ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်သူ့ရဲ့နှလုံးသားလှတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်ဒါကတော့ကျွန်တော်ကြီးဖို့ဘာဒီထဲမှာတော့ကျွန်တော်ဆုံးရှုံးသွားတဲ့အခါကျတော့ကျွန်တော်အင်မတန်မှလှုပ်ပေါ်ဆောင်ပဲတယောက်အနေနဲ့ကျွန်တော်ဝမ်းနည်းမှုဖြစ်ပါတယ်သူမိသားစုတို့လည်းကျွန်တော်အမြဲတမ်းဆုတောင်းပေးရတယ်နောက်ဆုံးတစ်ချက်ကတော့သူတို့မိသားစုတစ်စုလုံးလည်းကျွန်တော်အမြဲတမ်းဆုတောင်းပေးတယ်တတိရတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့အတူတူပတ်ကလေးမှနေခဲ့ရတယ်ကျွန်တော်သားလေးကအခုချိန်ကြီးပြန်ပြောပါတယ်ဆရာဓာတ်တို့မိသားစုကအမျိုးတွေတဲ့ကျွန်တော်တို့ကလည်းအမျိုးမရှိတဲ့အခါကျတော့ဆရာဇွန်ကပြောတယ်တဲ့ငါတို့ကတုံမွန်းခွဲတွေပဲပေါ့နော်အဲ့လိုတိတောင်ကျွန်တော်တို့ရင်းရင်းနှီးနှီးနှလုံးသားချင်းဆက်သွယ်ပြီးတော့သူတို့ရဲ့မိသားစုရဲ့ကောင်းခြင်းကိုဝေမျှခဲ့ရပါတယ်ဆိုတာလေးကိုကျွန်တော်ဒီနေ့ဂုဏ်ပြုတဲ့အနေနဲ့ပြောချင်ပါတယ်မိသားစုတွေအားလုံးနဲ့လည်းတတူတမ်းများဝမ်းနည်းရပါတယ်ပြီးတော့ကျန်တဲ့တော်နူးတို့ဇွန်တို့ဇိုဇိုးတို့ပြီးတို့အတွက်လည်းအမတ်တရားအမြဲတမ်းဆုတောင်းပေးနေပါမယ်ဆိုတာလေးပြောချင်ပါတယ်ကျေးဇူးတင်ပါတယ်မတရားစကားလေးပြောသွားတဲ့ပါစတာမျိုးချန်ကိုအထူးကျေးဇူးတင်ပါတယ်ပါစတာမျိုးချန်ကတော့ရန်ကုန်တိုင်းမှာဒါရိုက်တာတယောက်အနေနဲ့အမှုတော်ဆောင်နေတာဖြစ်ပါတယ်ပါစတာပူနဲ့အခက်ခဲတွေကိုပျော်ပျော်ရွှင်ရွှင်နဲ့ကြော်လွှားသွားတဲ့ဆရာကြီးတပါးဖြစ်တယ်ဆိုတာကျွန်တော်အမှတ်ရနေပါတယ်အခုချိန်မှာဆရာကြီးတင်ဝင်းလေးတို့ရှိသေးလားခင်ဗျစကားဟယ်လိုဟုတ်ကဲ့ပြောကြပါကျွန်တော်နည်းနည်းလေးပြောချင်တယ်ဆရာကျွန်တော်အနေနဲ့ဆရာနန္ဒိုဒါနဲ့ကျွန်တော်ခင်လာတော့ကြာပြီဟိုသူတောင်ငူမှာတာဝန်ကျကြတဲ့ကကျွန်တော်သူနဲ့ခင်မရင်းနှီးတယ်သွားလာတယ်တွေ့ဆုံတော့ဗောနော်ဒါအပြင်သူယူနီယာမှာလည်းလို့တဲ့အချိန်မှာလည်းအမြဲတမ်းသူနဲ့အဆက်အသွယ်ရှိခဲ့တယ်အထူးသဖြင့်ကျွန်တော်တို့ရှစ်တောင်တိုင်းမှာအတူတကွကျွန်တော်နဲ့အတူတူအလုပ်လုပ်ခဲ့တယ်တစ်နှစ်ပေါ့နော်တစ်နှစ်ရှစ်တောင်တိုင်းမှာအတူလုပ်ခဲ့တယ်သွားလာတယ်တရင်တနည်းပဲသွားကျွန်တော်အတူသွားတယ်ပွဲတော်ပေးသည်ဖြစ်စေနေထွက်သည်ဖြစ်စေသူနဲ့ကျွန်တော်နဲ့အများအပြားအတူသွားလေးရှိကြတယ်အဲ့တစ်နှစ်အတွင်းမှာပေါ့နော်အဲ့ဒီပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီရုပ်ကဝယ်ရကျွန်တော်ရန်ကုန်မှာရောက်တဲ့အချိန်မှာသူလည်းရန်ကုန်ပြန်ရောက်လာတယ်ရန်ကုန်မှာရောက်တဲ့အခါကျတော့လည်းအတူတူသွားတယ်လာတယ်ကိစ္စဝစ္စရှိရင်အတူလုပ်ကြတယ်နောက်ဥပမာအဖြစ်တရသားပြအတွက်ဒီ AIU မှာပစ္စည်းတွေပို့မယ်ဆိုကျွန်တော်တို့အမြဲချိတ်ဆက်တယ်သူမဖျားခင်အချိန်ထိသူကျွန်တော်ကိုပြောလဲဆိုတော့ဆရာရဲ့ပစ္စည်းတစ်ခုပို့မယ်တဲ့3ကီလိုတဲ့အဲ့ဒါဆရာကူညီပေးပါအောင်ဆိုတော့သူပစ္စည်းပို့လိုက်တယ်အဲ့3ကီလိုPP0 ရောက်သွားပြီအဲ့3ကီလိုသူပို့ပြီးတော့မကြောက်သူဖျားပြီးတော့ခုနအချင်းနေဒီထိရောက်သွားတော့ဗောနော်ဆိုတော့ကျွန်တော်လက်စိတ်မကောင်းဘာကြောင့်လဲဆိုတော့ညတိုင်းကျွန်တော်ချင်းခတ်ဖြစ်တယ်တယောက်စကျွန်တော်သူနဲ့ကျွန်တော်နဲ့အောက်မှာတွေ့ပြီဆိုလို့ရှိရင်သူဘာပြောလို့ရှိလဲဆိုတော့ also clear ကရင်လည်းမျိုးကျွန်တော်နှုတ်ဆက်လို့ရှိတယ် also clear ဆိုတော့အမြဲတမ်းနေကောင်းချမ်းမာလာပါတော့ဒါကျွန်တော်လည်းသူ့ကိုပြန်တော့နှုတ်ဆက်ပါတယ်တခါကြလို့ရှိရင်လည်းကျွန်တော်လည်းချင်းစကားလေးတစ်လုံးတက်နှလုံးတက်နဲ့ကျွန်တော်သူ့ကိုပြန်နှုတ်ဆက်တယ်တယောက်ဘယ်လိုပြောမလဲပြောင်နောက်နဲ့နေကြတယ်အပြင်ထွက်လဲအများသောအပြင်ထွက်ရင်လည်းသူနဲ့ထွက်တာခဏထွက်ဘူးတယ်ဗောနော်ဆိုတော့သွားဘူးလာဘူးတဲ့စကားကောင်းပွင့်လင်းပြောဘူးတယ်သူရဲ့စိတ်နဲ့သဘောထားနဲ့သူနဲ့အတူတွဲလုပ်ခဲ့တဲ့ခါမှာသူရဲ့အမှတ်တရတွေကျွန်တော်အများကြီးရှိတယ်သို့တော်လည်းကျွန်တော်အနေနဲ့အဲ့လိုမျိုးသတင်းကိုကြားတဲ့ခါမှာဘာပြောလို့ပြောမှမသိတဲ့ခါကျတော့ဘာမှမပြောချင်တဲ့စိတ်တမပြောဖို့တော့မှဘာမှပြောစရာစကား
မရတဲ့အနေထားလို့ဖြစ်သွားတယ်ဒါကြောင့်ကျွန်တော်မပြောတော့ဘူးလို့ဆုံးဖြတ်တယ်သို့တော်လည်းဒီမှာကျွန်တော်နဲ့အချိန်လေးခွင့်ခါရတဲ့အတွက်ကျွန်တော်လည်းဝင်ပြောခြင်းဖြစ်ပါတယ်ကျွန်တော်ဆရာဓာတ်ပူကတော့ကျွန်တော်ကရင်ပြည်နယ်မှာလည်းအများကြီးသူသွားလာခဲ့တဲ့ခါမှာတော့သူ့ကိုလူချစ်လူခင်ပေါ်တော့သူကဒီ Central မြန်မာလည်းလုပ်ခဲ့ဘူးတယ်အရှေ့တောင်ထဲမှာလည်းလုပ်ခဲ့ဘူးတယ်ရန်ကုန်မှာလည်းလုပ်ခဲ့ဘူးတယ်ဆိုတော့တော်တော်များများသူ့ကိုသိတဲ့ဆရာဖြစ်တယ်ခင်မင်းရင်းနှီးဖို့ကောင်းတဲ့ဆရာဖြစ်တယ်သဘောထားဖြစ်စင်တဲ့အလုပ်ကျူစားတဲ့ဆရာလည်းဖြစ်ပါတယ်သူဇာတ်နေပြီးတော့ကျွန်တော်သင်ခန်းစရာလည်းဆိုသူစင်စရာတွေလွတ်တယ်တခုဆိုပြီးစနစ်တကျပဲစာပို့လည်းစနစ်တကျပဲအဲ့လိုမျိုးစနစ်ကြချင်းဟိုသင်ခန်းစာတစ်ခုတော့ကျွန်တော်သူဇာတ်နေရတယ်ပျော်ရွှင်တတ်တယ်ရင်းနှီးတတ်တဲ့အရာများကျွန်တော်တို့နဲ့ပေါင်းပေါ်တဲ့ခါမှာသိရတဲ့ကျေးဇူးတင်တယ်ကျွန်တော်ဒီလောက်ပဲပြောချင်ပါတယ်ကျေးဇူးများတင်တယ်ကျေးဇူးအများကြီးတင်ပါတယ်အခုချိန်မှာပါစတာဗစ်တာတန်ကနေပြီးတော့စကားပြောမယ်ပြီးတော့ပါစတာA1ကဆက်ပြီးတော့ပြောမယ်ပြီးတော့ပါစတာစင်ထွန်းကပြောမယ်ပါစတာစင်ထွန်းပြီးရင်ဆရာရှိတဲ့ဦးသူတို့တန်းစီနေတာအခုချိန်မှာတယောက်ပြီးတယောက်ပြောခိုင်းပါဖြစ်ပါတယ်ခုပါစတာဗစ်တာစပြီးပါကျေးဇူးတင်ပါတယ်တကယ်တော့ယူနီယံမှာကျွန်တော်အရင်စဖျားတာပါကျွန်တော်စဖျားပြီး9ရက်လောက်ကြာတော့ကျွန်တော်အောက်ဆီဂျင်ကအဆင်မပြေတော့ကျွန်တော်အောက်ဆီဂျင်ကျကျွန်တော်အောက်ဆီဂျင်ကျမှလည်းကျွန်တော်တို့ကမသိဘူးလေအောက်ဆီဂျင်ကျတယ်ဆိုတာလည်းမသိဘူးဖျားတာဒါမဲ့လူကမောတယ်အဲ့ဒီချိန်မှာကျွန်တော်အမလမ်းတော့အကြောင်းကြတယ်အောက်ဆီမီတာဝယ်ပြီးတော့အောက်ဆီဂျင်တန်းကြည့်ပါဦးနဲ့ဘာလို့ကျွန်တော်အနှံ့လည်းမရတော့ဘူးဆိုတော့အောက်ဆီဂျင်တိုင်းတဲ့အခါကျတော့မှအောက်ဆီဂျင်ကဟို90မှာ90ဆိုမဖြစ်ဘူးတဲ့ဒါနဲ့တဖြည်းဖြည်း90ကနေပြီးတော့88ရောက်တဲ့အခါကျတော့ကျွန်တော်အဆင်မပြေတော့အသက်ရှူရတယ်အဲ့ဒါနဲ့အဲ့ဒီမှာ15လီတာနှလုံးကိုကျွန်တော်အကိုလောနေကအင်းစိန်ကနေပို့ပေးလိုက်အဲ့ဒါလေးရှူတာနဲ့ကျွန်တော်မှရှူစရာမရှိတော့သို့တော့အဲ့ဒီအချိန်မှာပါစတာနန်ဒိုဒါကသူ့အနေနဲ့သူ40လီတာအောက်ဆီဂျင်ဆလင်ဒါအကြီးကြီးတစ်လုံး40လီတာကြီးကိုသူကဝယ်ထားတာအထင်သေးရှိတော့အဲ့ဒါကိုကျွန်တော်ပို့ပေးတယ်ဆန်နန်ဒိုဒါကျွန်တော်အဲ့ဒါလေးနဲ့ရှူပြီးတော့တဖြည်းဖြည်းကျန်တဲ့အောက်ဆီဂျင်ကျန်တဲ့အောက်ဆီဂျင်အိုးတွေကိုပြန်ရဖို့ဒီစကူမှတ်ကူးမှာအဲ့40လီတာတစ်လုံးနဲ့တော်တော်အဆင်ပြေသွားတယ်ဒီလိုနဲ့ကျွန်တော်လည်းအောက်ဆီဂျင်အဲ့ဒီ40လီတာ3အိုးရှူခဲ့ရတယ်နောက်တော့အဲ့ဒီ15လီတာနော်အဲ့ဒီအိုးကိုလည်းကျွန်တော်9လုံးရှူခဲ့ရကျွန်တော်ဆက်လာလာတဲ့အချိန်မှာကျွန်တော်ကိုကူညီပံ့ပိုးတဲ့ကျွန်တော်အင်မတန်ချစ်တဲ့ကျွန်တော်ရဲ့ဆန္ဒတော်သားမရှိတော့ကျွန်တော်စိတ်မကောင်းကျွန်တော်ဖျားတယ်ပြီးဆရာကင်းပူဖျားတယ်ဆရာဝင်းဖျားတယ်ပြီးဆန္ဒတော်သားဖျားတယ်ကျွန်တော်ဖျားတဲ့အချိန်တော့သူအောက်ဆီဂျင်ပို့လိုက်တယ်သူကနေပြီးတော့ကျွန်တော်ဖုန်းဆက်တယ်ဒီအချိန်မှာကျွန်တော်ဖုန်းမကင်နိုင်ကျွန်တော်စပီကာဖွင့်ပြီးတော့ဆန္ဒတော်သားကတဲ့နေ့အတွက်ဆူတောင်းပေးမယ်သူကျွန်တော်ဆူတောင်းပေးတယ်ဟိုပို့ပေးလိုက်တဲ့အောက်ဆီဂျင်အဆင်ပြေလားကျွန်တော်ဇနီးတယ်ပြောတယ်အဆင်ပြေဟိုသူသမီးစနိုးဒါလည်းကျွန်တော်သမီးနဲ့တငယ်ချင်းနေတကယ် classmate အင်မတန်ခင်တယ်ကိုရန်အတူတူပဲအဲ့ဒါဆူတောင်းပေးကြတယ်ဆန္ဒတော်အခုအသေးနဲ့ဖြစ်တဲ့အခါကျတော့လေကျွန်တော်သမီးကပြန်ဆူတောင်းပေးတယ်မျက်ရည်နဲ့မျက်ခွက်နဲ့တနေ့သူနေ့တိုင်းငိုတယ်စနိုးဒါအဖေအတွက်သူဆူတောင်းပေးသို့တော့အခုကျွန်တော်စကားပြန်ပြောနိုင်ဒီအချိန်မှာကျွန်တော်အင်မတန်ချစ်တဲ့ကျွန်တော်ဆရာမရှိတော့ခင်ဗျားကတော့အလိုတော်ရှိတယ်သူ့ကိုငြိမ်းစေပြီးမပင်ပန်းဆရာတော်ကသူကခင်ဗျားကနေပြီးတော့မှငြိမ်းချမ်းနဲ့နော်ငါသားမပင်ပန်းပြရစီနဲ့တော့ဆိုပြီးတော့ခေါ်ဆောင်သွားပြီပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဆရာတော်ကတော့ကျွန်တော်ခင်ခဲ့တာဟိုအเจ้าမှနေသေးရပဲနော်သူအထူးလည်းပြောကြမလို့ပါဘူးအင်မတန်မှစိတ်ထားကောင်းတဲ့ဆရာမုံမြတ်တယ်သဘောကောင်းတယ်စိတ်ထားဖြူစင်တယ်ကျွန်တော်နဲ့သူနဲ့ဆိုအမြဲတမ်းလက်ပွန်တနီးသွားလာလောက်ကင်ခဲ့တယ်
အမှုတော်မြတ်မှာလည်းအတူတူသွားခဲ့တွေ့ရပါလိုပဲဖြစ်ဖြစ်ကျန်ရစ်သူမိသားစုဆွေမျိုးများအားလုံးစိတ်ချမ်းသာမှုကိုယ်ချမ်းသာမှုရရှိနိုင်ကြပါစေလို့ကျွန်တော်အနေနဲ့ဒီမြတ်ဒီမဲ့ပြောရင်သုံးသပ်ပြရစေအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အခုအချိန်မှာပါစတာအေဝါတို့အချိန်ပေးပါတယ် ဟုတ်ကဲ့အခွင့်အရေးရတဲ့ကြောင့်မလို့မိသားစုများအားလုံးကျေးဇူးတင်တယ်လို့ပြောကြားလိုပါတယ်အထူးသဖြင့်ဆရာနန္ဒာကတော့ကျွန်တော်အားလုံးသိတဲ့အတိုင်းပဲအင်မတန်မှကျွန်တော်တို့အတူစရာကောင်းတဲ့ဖခင်တယောက်ပဲသားသမီးတွေအပေါ်မှာဆိုလို့ကျွန်တော်တို့အများကြီးစိတ်ရှိတယ်ဆိုတာကျွန်တော်ဝန်ခံတယ်ဆိုတော့အင်မတန်မှလည်းသဘောကောင်းတယ်မမရရဆိုလို့ရှိရင်သူနဲ့ကျွန်တော် AR တိုင်းမှာကျွန်တော်တိုင်းတွင်းမှုလုပ်တဲ့အခါမှာလို့ရှိရင်ကျွန်တော်တို့ division ကိုလို့ချင်းအစည်းအဝေးသွားရတယ်အဲ့ချိန်မှာလို့ချင်းဆရာဦးဒန်ဒိုဒါတို့ဆရာဦးမင်းလွင်တို့ဆရာဦးစောမဲတို့ပေါ့ဗျာအဲ့မှာလို့ချင်းကျွန်တော်အတူသွားတဲ့အခါမှာလို့ရှိရင်ကျွန်တော်တို့ဟို SSD ရောက်တဲ့အခါမှာလို့ရှိရင်ဆရာသားပျော်လဲပျော်တတ်တယ်ကျွန်တော်နောက်တယ်immigration ကနေပြီးတော့ officer တယောက်ကနေပြီးတော့လမ်းတော့ကျွန်တော်ဖုန်းဆက်တဲ့ပုံစံမျိုးနဲ့သူအတန်ပြောင်းပြီးတော့ကျွန်တော်လမ်းတော့ဖုန်းဆက်တယ်ခင်ဗျာ immigration မှာလို့ချင်းဘာလို့သတင်းတွေဘာတွေမပေးတာလဲပါညာကျွန်တော်လည်းသူ့သားတကယ်ဘူဒန်နဲ့ကျွန်တော်ပြောတော့ကျွန်တော်လည်းတကယ်ခေါင်းကြီးသွားတယ်ဟာပြဿနာများတကယ်တက်ပြီလားပေါ့နော်ကျွန်တော်နိုင်ငံခြားခီးစဉ်ကလည်းပဲဒါသူ့နဲ့ပထမဦးဆုံးသွားခဲ့တဲ့အချိန်ပေါ့ဗျာအဲ့ဒါမှတရားနောက်မှသူ့မှန်းကျွန်တော်သိရတယ်နောက်မှနောက်တစ်ခါကျွန်တော်စင်ကာပူလေဆိပ်မှာဆိုလို့ရှိရင်ကျွန်တော်နောက်တယ်သူမျက်ခြေပြသွားတယ်ကျွန်တော်သူတို့နဲ့ကျွန်တော်စင်ကာပူလေဆိပ်မှာလို့ရှိရင်နိုင်ဝက်45မိနစ်လောက်ကျွန်တော်ပျောက်သွားသေးတယ်ဒါပေမဲ့နောက်ပိုင်းသူတို့နဲ့ပြန်တွေ့ပါတယ်အင်မတန်မှပျော်တတ်တဲ့ဆရာဖြစ်တယ်သဘောလဲကောင်းတယ်အခုကျွန်တော်ယူနီယံရောက်လာတဲ့အခါမှာလည်းပဲကျွန်တော်တို့ဒီကိုဗစ်ကာလလေးမှာပေါ့ဆရာသားကိုကျွန်တော်ပြောတယ်ဆရာသားခင်ဗျားနဲ့အိမ်နဲ့ကျွန်တော်တို့အိမ်နဲ့ကတ်နေတာပဲကျွန်တော်တို့တယောက်မှဖျားလို့မဖြစ်ဘူးနော်လာသွားမယ်ချင်းလုံးဆင်းခတ်မယ်ဆိုတော့သူ့လူချင်းခေါ်တယ်ဒါကျွန်တင်ပါရှိလို့ပါတယ်ခုပြီးတော့ကျွန်တော်အတူကချင်းလုံးတွေအများရညနေပိုင်းခတ်နေကြနောက်ပိုင်းကျတော့တနေ့ကျတော့ဒေါ်အောင်တို့ကကျွန်တော်ပြောတယ်ကျမသားတယောက်ဖျားနေတယ်တဲ့ဖျားတယ်ဆိုတော့ကျွန်တော်ထင်တာတုတ်ကွေးရာသီဆိုတော့တုတ်ကွေးဖြစ်ကြတာဟုတ်ဆိုတော့သူတို့လည်းဒီချိန်မှာလို့ရင်ဖျားနာလို့ရှိရင်ကိုယ်နဲ့ကိုနေကြသူနဲ့သူနေကြတုတ်ကွေးယူလောက်ပဲဖျားမယ်ထင်တာပေါ့နော်နောက်ပိုင်းကျတော့ဆရာမကလည်းပဲအပြင်ထွက်တာမတွေ့တော့ဘူးနောက်ပိုင်းမှာလို့ရှိရင်ဆရာသားတယောက်ပဲနှာခေါင်းပိတ်တွေပါနေနဲ့အပြင်ထွက်ဈေးဝယ်ဘာညာလုပ်တယ်ဆိုတော့ကျွန်တော်အဲ့ဒီအချိန်ပြီးတော့ကြည့်တာသူကျဉ်းကျဉ်းမပဲရှိတော့ပဲကျွန်တော်ထင်တာသူဒီလောက်ပြီးဖြစ်သွားမလို့ကျွန်တော်လုံးဝမထင်ဘူးနောက်ပိုင်းကျတော့မကြဘူးသူတို့မိသားစုတွေဖျားတယ်ဆိုတာကျွန်တော်သိလိုက်သူသားစုစုလည်းပဲပြန်ကျဲမာလာတယ်ပြောရမှာဆိုလို့ချင်းသူသမီးလေးလည်းပြန်ကျဲမာလာတယ်ဆိုတော့ကျွန်တော်ထင်တာတော့ဒီလောက်ကြီးဖြစ်မယ်လို့ကျွန်တော်မထင်ဘူးဆိုတော့ကျွန်တော်လည်းပဲမကြဘူးကျွန်တော်လည်းဖျားတယ်ကျွန်တော်ဖျားတာမှစစ်ကြည့်လိုက်တဲ့အခါမှာကျွန်တော်လည်း positive ဖြစ်နေတယ်ကျွန်တော်မိသားစုတွေကတော့ positive မဟုတ်ဘူးသူတို့လည်းပဲနောက်ပိုင်းကျတော့ကျွန်တော်ဖျားပြီးတော့ကျွန်တော်မိသားစုတွေလက်လိုက်ဖျားကုန်အဲ့ဒီအချိန်မှာလို့ရင်ကျွန်တော်ဗာကြားလို့ဆိုဆရာသားကမောလို့အမောဖောက်လို့ဆိုတော့အင်းစိန်ရောက်သွားတယ်တဲ့အင်းစိန်မှာဗာသွားလောက်တာလေအင်းစိန်မှာလို့ရင် quarantine center လောက်ထားတယ်တဲ့အဲ့ဒါမှသွားနားမယ်တဲ့နောက်ဆုံးကျတော့သူတို့မိသားစုတွေအားလုံးအမှရောက်သွားတယ်ရောက်သွားတဲ့ခါကျကျွန်တော်တို့လည်းပဲဗာပဲဖြစ်ဖြစ်ကျွန်တော်တို့ဒီမှာဆူတောင်းတဲ့အဖွဲ့ရှိတာဟုတ်ဆူတောင်းတဲ့အဖွဲ့နဲ့အမြဲတမ်းသူတို့လို့ရှင်ဆူတောင်းပေးပါတယ်ဒါတွေမကသေးကျွန်တော်ဖုန်းဆက်တဲ့ခါကျတော့ဖုန်းမကင်တဲ့ခါကျတော့ကျွန်တော်ပြောဖျားနာနေကြတဲ့အချိန်မှာဖုန်းကင်မှာ burden ဖြစ်မလေကျွန်တော်ဖုန်းတစ်ခါဆက်ပြီးတော့မကင်တာနဲ့ကျွန်တော်လည်းပဲဖုန်းပြတ်မဆက်တော့ဘဲနဲ့ဒါမှကျွန်တော်တို့ဆူတောင်းတဲ့အဖွဲ့နဲ့ပဲကျွန်တော်ည9:00 နာရီနဲ့10:00 နာရီဆိုညနေပိုင်းကျွန်တော်အမြဲတမ်းဆူတောင်းတဲ့ခါမှာသူတို့တဲ့သတိရဆူတောင်းပြီးတယ်ဒါနေမကသေးဘူးမနေ့ပိုင်းကျွန်တော်တို့ယူနီယံအလုပ်မှုဆောင်တွေဖျားရှိခိုးတဲ့ခါမှာလည်းပဲဆရာဆန်းတွေတို့အမြဲတမ်းသူတို့ update တွေပြောကြတာပေါ့နော်ဆရာသားအခြေအနေဘယ်လိုလဲပြောတဲ့အခါမှာလို့ရှိရင်ပြန်တော့အခြေအနေတွေတက်တာကောင်းမလာတယ်ပြောကြားတဲ့အခါမှာလို့ဒါဖျားသခင်ငါတို့ဆူတောင်းတော့နားညောင်းတာပဲတခါညနေပဲကျွန်တော်ဆူတောင်းတဲ့အဖွဲ့နဲ့ကျွန်တော်ပြန်တော့ report ပေးတယ်ကျွန်တော်တို့ဆူတောင်းပေးတဲ့ဆရာဦးသားတို့မိသားစုကတော့ပြန်တော့သူတို့တောင်ဖြစ်လာပြီးကိုယ့်ဘက်ပါလာပြီးဆိုတော့ကျွန်တော်ပြောပါတယ်ဒါမှမဟုတ်ကျွန်တော်တို့ခုနမနေ့တနေ့ညပေါ့နော်ကျွန်တော်ဆူတောင်းတဲ့အစီအစဉ်လုပ်တဲ့အချိန်မှာပဲပြုံးနေသူမရှိတော့ဘူးဆိုတာကြားလိုက်ရတဲ့ခါကျကျွန်တော်စိတ်မကောင်းဖြစ်မိတယ်တော့ခေါင်းနဲ့ကြီးသွားတယ်ပေါ့နော်ကျွန်တော်လုံးဝမထင်ထားဘူးလို့ဖြစ်မယ်လို့လုံးဝကိုမထင်ထားတာကိုယ့်ဘက်ကိုပြန်ပါလာပြီလို့လုံးဝယုံကြည်လျက်နဲ့ကျွန်တော်တို့ဆူတောင်းခြင်းအဖြစ်အမြဲတမ်းသတိရပြီးနေပါရဲ့နဲ့ဒီလိုဖြစ်သွားတဲ့အခါကျတော့မိသားစုနဲ့တူထပ်တူဝန်းနေပါတယ်လို့ပြောကြားလိုပါတယ်
ကျန်ရည်သူမိသားစုများအားလုံးလည်းပဲဒီဝေဒနာနဲ့ကင်းဝေးပြီးတော့စိတ်ချမ်းသာကိုကျမ်းမာနဲ့အိမ်ကိုမြန်ပြန်လာနိုင်ကြပါစေလို့လည်းဆုတောင်းမေတ္တာပို့သပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်ကြားမှာကျွန်တော်တစ်ချက်ကျွန်တော်ဆက်တာကိစ္စတင်းတိုက်ကိစ္စကိုကောင်းဆုံးပြီးသွားပြီးတော့အားလုံးကပြန်လာကြပြီဆိုတာကျွန်တော်ပြောကြားလိုပါတယ်ကျွန်တော်ဒီdivision ဖိလစ်ပင်းမှာရှိကျွန်တော်ဌာနချုပ်အနေပြီးတော့လဲသူတို့ပန်းချင်းကောင်းမလုပ်ပြီးပါတယ်အရန်တတိယပါတယ်ဆိုတာလဲကျွန်တော်ဒီ Zoom ကနေပြီးတော့ live ကနေပြီးတော့ကျွန်တော်ပြောကြားလိုပါတယ်အခုချိန်မှာ Pastor စိန်ထွန်းကိုဖိတ်ခေါ်ပါတယ်တကယ်ချင်းနေလောက်ပေါ်ကင်ဖက်တွေတယောက်ပြောတဲ့ခါကျတော့ကျွန်တော်လည်းစိတ်ထဲမှာပြောချင်လာတဲ့စိတ်ရှိတာပေါ့နော်ပထမတော့သူများတွေဦးစားပေးတာပေါ့ဒီ Pastor Nando ဒါကကျွန်တော်ငယ်ပေါင်းလည်းမဟုတ်ပါဘူးเนาะကျွန်တော်တဲ့9နှစ်လောက်ကြီးပါတယ်ဒါနဲ့ကျွန်တော်လည်းတော်တော်ခင်တယ်ကျွန်တော်ကိုတွေ့ရင်သူကရင်လိုပဲသူပြောတယ်ချင်းတော့လောအောင်ပြောကျွန်တော်ကသူ့လိုချင်းလိုပြန်ပြောတယ်နော်ပြောင်းပြန်ဖြစ်နေတယ်ဒါမဲ့ကျွန်တော်ပြောတဲ့အရာကတော့အမတ်တရလေးပေါ့နော်သူရဲ့ကောင်းကွယ်သူရဲ့အမှုတော်ဆောင်တဲ့ကာလတော့ဒါတော့လူတွေပြောပြီးပါပြီဒီအဖြစ်ပြက်လို့တော့မတော်များဒီထဲမှာဝင်လာတဲ့ zone တွေကသိချင်မှသိမယ်မတော်များဒီပမာလိုနားမလဲလူပြန်ပြောပေးရင်လည်းရတယ်နော်ပြပရောပြည်တွင်းရောဒီအဖြစ်ပြက်လေးရဆိုလို့ရှိရင်တော်ထူးဆန်းတယ်လူတွေတော့သိမသိကြပါဘူးလောကနဲ့နှစ်ပေါင်း34နှစ်ပေါ့နော်80ခွန်လောက်မှဆိုလို့ရှိရင်တော့ကျွန်တော်တို့ကအမြောင်မြတ်မှာတွေ့ကြတယ်ကျွန်တော်ကကိုရန်သူကတော့နောက်ဆုံးနှစ်လားမသိဘူးနော်မမတော့တွေ့ကြတာတကယ်တော့ကျွန်တော်ကိုရန်နဲ့နောက်ဆုံးနှစ်ဆိုဘယ်လိုမှခင်မြင်စရာအကြောင်းမရှိပါဘူးမမတော့ဆုံးကြကျွန်တော်တို့အလွတ်လောက်ရတယ်အဲ့ဒီခေတ်တော့ဆိုလို့ရှိရင်တဏှာကြီးကိုကျွန်တော်တကြရတယ်ကျွန်တော်မြောင်မြတ်ခေါ်ရဆို credit ဆင်းတာပေါ့နော်အဲ့ဒီမှာဆရာနန္ဒပါတယ်နော်ကျွန်တော်တို့တကယ်ချင်းထန်ကင်းကတော့ဆုံးသွားပြီသိမှာပါနော်တချို့လူတွေကတော့နောက်ပြီးတော့ဆရာ Livingstone နောက်ဘသူပါသေးလဲမသိကျွန်တော်မရအဲ့လောက်ပဲပါတယ်ဒါတတိယတော့ဗောနော်ဒါနဲ့ကျွန်တော်တို့ဘက်မှာလွတ်လွတ်လဲဆိုတော့ဒီလမ်းဘေးမှာဒီအရင်တော့ဆရာကြီးဦးရရင်နေတဲ့အိမ်ရဲ့ဘေးမှာခရမ်းခင်းတခင်းရှိတယ်ရေလောင်းတာမသက်သာဘူးကျွန်တော်တို့ဘာနဲ့လောင်းလဲဆိုတော့ mountain နဲ့ဝါးနဲ့ဒီလိုခါထုတ်ရတယ်အဲ့ဒါသူကလည်းဟိုစားsenior ကြတယ်ဆိုတော့သူကလည်းလူကောင်ကြီးကသူကရေခတယ်ကျွန်တော်တို့ကရေလောင်းရတယ်အဲ့ဒီရေတွင်းလေးတွင်းရှိတယ်အဲ့ဒီသွားထဲမှာဆိုရှင်သစ်ပင်ကြီးချင်းပြအောင်မှာရေတွင်းလေးရှိတယ်အဲ့ဒီရေတွင်းဆိုလို့ရှိရင်ရေကတော့တိတ်မသန့်ဘူးတိတဲ့တိုင်ပဲမြောင်းမြောက်ကြောင်းမှာနေတဲ့ပုံကိုယ်တွေထွက်လာတဲ့ပုံကိုယ်တွေမြောင်းမြောက်ရေဆိုတာအကုန်လုံးသိပါတယ်ပြီးခဲ့တဲ့နှစ်ပေါင်း10-20တော့ရေကတော့ပြောရမယ်ဆိုလို့ရှိရင်ဒါလက်ဖက်ရေချိုစိတ်တဲ့တောင်ဆိုးသေးတယ်အဲ့နဲ့သူတို့ကဘယ်လိုလုပ်လဲဆိုတော့သူကရေတွင်းကိုခွပြီးတော့မောင်းတက်ကိုထောက်ရတယ်အဲ့နဲ့လောင်းရဲနဲ့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီနေနဲ့တဲ့ချောင်းကျိုးသွားတယ်ကွာကျိုးတော့ဒီမှာတခါတော့ကျိုးတော့ဘဝသူကဘသူရေခတ်လဲဆိုတော့ခုနထိုင်ကင်းနဲ့ဆရာဓာတ်နဲ့နေရောက်အဲ့မှာကျိုးတော့ပြုတ်ကြောက်သွားတော့ဘလောက်ဆိုတော့ပြုတ်ကြောက်တော့ကျွန်တော်တို့ကလည်းအော်အဲ့ထက်မှာထိုင်ကင်းကရေကူးတက်တယ်ရေကူးတော့သူကတော့ဟိုရေအနက်ကတော့သူကလက်တစ်ဖောင်ကျော်တောင်လောက်နဲ့ကွာမယ်မြုပ်နိုင်တယ်အဲ့နဲ့ပြုတ်ကြောက်ထိုင်ကင်းတော့သူကဘလို့နဲ့သူကဟိုတစ်ပင်နဲ့ဆွဲမိတော့အဲ့နဲ့ကျွန်တော်တို့ရေတွင်းကလည်းကျင်းတော့သူတို့နှစ်ယောက်နဲ့ကပြည့်တယ်လို့ဖြစ်နေပြီအဲ့နဲ့ကျွန်တော်ပေါ်ကနေကြည့်တော့ဟာဒီဆရာဓာတ်ကရေမကူတော့ပါလားသူကမြုပ်တော့မယ်သူရေတောက်တာလည်းမနေဘူးအဲ့နဲ့သူမြုပ်မထူးတော့ကျွန်တော်ခုံဆင်းပြီးတော့နော်ဘလောက်ဆိုသူတို့ဂျမ်းမှာကျွန်တော်ခုံဆင်းလိုက်တယ်အဲ့ကျွန်တော်ရေကူတာပေါ့နော်ဒါမြင့်ချောင်းပေးတဲ့မှာကြီးတာတဲ့လူဟုတ်အဲ့နဲ့ကျွန်တော်သူ့ကိုဆွဲထုတ်လိုက်တယ်ဆွဲထုတ်ဆိုအမှသူ့ဘက်မှာရေတော့ဝတ်တော့နေပြီအဲ့နဲ့ကျွန်တော်သူ့လက်ကိုကင်ပြီးတော့ဘေးနာတစ်ပြီးတဲ့ပင်ကိုကင်ထားခိုင်းတယ်အဲ့ဒါသူ့ပေးတော့နားလိုက်တယ်ပေးနာပြီးတော့ခဏနေကြတဲ့ခါကျတော့သူတော့ကျွန်တော်တို့ဒီအပြင်ကိုဒီအပြင်ဘက်ကိုခေါ်ထုတ်လိုက်တယ်နော်ဆွဲထုတ်လိုက်တာပေါ့ကျွန်တော်တို့ဂျိုးနဲ့ဝါးနဲ့ပေါ့နော်ဒါပေမဲ့ကျွန်တော်တို့သူများမပြောရဘူးဆရာကြီးတိမှဆိုလို့ဦးရရဲ့တိမှဆိုလို့စူမလားဟောက်မလားဆိုတကယ်လို့သူအဲ့မှာသူဆုံးသွားပြီကျွန်တော်လည်းအရန်ဟိုဝမ်းထဲမှာဆိုတော့ကျွန်တော်ဘယ်သူမှမပြောရင်ဒါပေမဲ့သူသိတယ်အဲ့နဲ့ကျွန်တော်တို့ပြန်တော့ထုတ်တဲ့ခါကျတော့တိသလားမလားကျွန်တော်သူ့ရင်မကိုဖိပြီးတော့နော်ဟိုတိတ်ပြီးတော့လည်းဘယ်လိုပြအချိန်မိတာပေါ့နော်သူရေတောက်တာတော့တိတ်တော့မများတယ်မဲ့တော်တော်လေးကိုတောက်ရတယ်သူတောက်တဲ့ရေရဆိုလို့ရှိရင်ဒါ
အောက်ရည်သားမဟုတ်ဘူးနော်တကယ်ချိုစိတ်တဲ့ဆိုးတဲ့ရည်အာနာပြန်ထွက်လာတော့သူအဲ့တော့သူဘယ်လိုပြောမလဲအပေါ်ရောက်တက်တာသွားတာပေါ့နော်ဒီအကြောင်းကိုကျွန်တော်မပြောဘူးဒါပေမဲ့သူကတော့ရည်ဘူးရောက်တဲ့ခါကျတော့သူတရားဟောတော့သူတက်ခံရတာကျွန်တော်သမီးကကြားတဲ့ခါကျတော့ပပကတဲ့ဆရာကြီးနဲ့တော့ဒါအသက်ကိုကယ်ဘူးလားတဲ့အေးတခါတော့ကယ်ဘူးလေတော့နှစ်ပေါင်းမနဲ့ကြာပြီပေါ့နော်အဲ့ဒါတော့အမတ်တရားလေးပေါ့နော်အဲ့ဆက်ပြီးတော့ကျွန်တော်စခင်သွားတယ်ပြီးတော့သူလက်ကြောင်းပြီးပါဟောကြောင်းပြီးတဲ့ခါကျတော့ကျွန်တော်94 95မှာကြောင်းပြီးတော့ကျမေမြို့မှာပြန်တွေ့တယ်တရားပွဲမှာဆရာ Gibbs နဲ့တရားဟောတယ်တလကြောအဲ့မှာသူနဲ့ပြန်တွေ့တယ်နော်ပြန်တွေ့နောက်ဆက်ကတော့ဒီပြောမယ်ဆိုရင်တော့သူကတော့ union မှာနေတာများတယ်ကျွန်တော်တို့ကနေဘက်မှာနေတာများတဲ့ခါကျတော့တခါတလေမှကြုံပြတယ်နောက်ဆုံးအမတ်တရားတွေတခုတော့ကျွန်တော်တို့ဒီ2019ဇူလိုင်လမှာလို့ရှိရင်ကျွန်တော်တို့ဒီလူမလင်ဒါသွားခဲ့တာပေါ့နော်သွားခဲ့တာကျွန်တော်မှအမတ်တရားလေးနော်ကျွန်တော်ဓာတ်ပုံတင်ထားတာတွေ့တယ်သူရဲ့အဖြစ်အပျက်လေးကပြောမဆိုမကုန်တော့ဒီအဲ့နှလုံးနဲ့လူမလင်ဒါဒီ campus ဘလို့လာကျွန်တော်ပြောပြတာနော်ဒီကျွန်တော်ပုံတင်ထားတာဒီဂုံးဆင်းတဲ့အဲ့နေရာကိုသူအဲ့နှလုံးကြီးဘလို့သေရတယ်အမှဆိုလို့ရှိရင်အဖြူတွေသူ့ကိုအဖြူကောင်တော့သူဘလို့ဆက်ဆံတယ်လဲသူပြောပြတာနော်တတိယရယ်နော်ဒါကြောင့်မလို့နော်ကျွန်တော်အနေနဲ့နော်အမတ်တရလေးပေါ့နော်ဒါမှကြံရည်တဲ့မိသားစုများဆွေမျိုးများလဲနော်ထပ်တူထပ်မြဝန်တဲပါကြောင်းကျွန်တော်ပြောလိုပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခုချိန်မှာပါစတာစပီကာဥပင်းပါစတာရှိုင်းနဲ့ပါစတာဘောလာမလာခင်မှာဆရာဘောပါစတာအဗန်ပူပူလာနဲ့ဆရာဝိစလီဒူကကျွန်တော် message ပို့ထားတာကျွန်တော်မတွေ့လိုက်လို့သူတို့အရင်ပို့ထားတာကြာပြီအဲ့ဒါကိုသူတို့ခေါ်လိုက်မယ်နော်ပြီးတော့တန်းစီပြီးခေါ်လိုက်မယ်အချိန်ကတော့ကျွန်တော်ရှိပါတယ်ဘာမှမပူတဲ့အကုန်လုံးခေါ်ပါမယ်လို့ဒီပြပါတယ်ဆရာတန်ပြင်ဆင်ပေးတာကျွန်တော်လည်းပဲဟိုတန်းစီတဲ့ထဲမှာပါတော့ဗျာကျွန်တော်လည်းပြောချင်တယ်ကျွန်တော်မိတ်ဆွေရင်းပါနောက်ခုနဆရာစိန်ထွန်းပြောလို့ကျွန်တော်တွေ့တိုင်းကရင်မျိုးစလုံးနဲ့နှုတ်ဆက်တယ်ကျွန်တော်သူ့ချင်းလို့ပြောတတ်တဲ့စလုံးကလေးကိုတော့ထုတ်ကြွားတော့ဗျာကလုံဒမ်စင်လဲအဲ့ဒါသူလဲစခုစတာတာဘိတာအများအားပြန်ပြောနေကြတော့တဘောထားကောင်းနေပြီဖြစ်ပါတယ်ဒါတော့ကျွန်တော်နေတာညင်းချက်ကိုမရှိသို့တော်လည်းကျွန်တော်အခုအမတ်တရလေးပြောချင်တာတော့သူကကျွန်တော်နဲ့နည်းနည်းငယ်တစ်နှစ်တော့ငယ်နော်ကျွန်တော်ညီဒီပြကျော်တို့နဲ့ classmate ပေါ့ခုနကဒေါက်တာချန်းကတို့တွေ့တယ်ကျေးဇူးတင်တယ်တွေ့ရတာဝမ်းသာတယ်ဒါမှမဟုတ်ဒီပါစတာဒါနဲ့ကတော့ကျွန်တော်တို့အခုနောက်ဆုံးပေါ့နော်နောက်ဆုံးဒီမှာယူနီယံမှာရောက်တဲ့အချိန်ပေါ့နော်ရန်ကုန်မှာရောက်တဲ့အချိန်ပဲပြောပါတော့မယ်အချိန်ကလည်းတခြားလူတွေလည်းကျွန်တော်အချိန်ချမ်းသာခြင်းပါတယ်ဆရာစီကအမတ်တရားတွေအများကြီးကြံခဲ့တယ်ညတော့ကျွန်တော်ရဲ့ခါသူ့အမတ်တရားတွေကျွန်တော်ပတ်လည်မှာရှိနေကျွန်တော်နည်းနည်းတော့ဘယ်လိုပြောမလဲကျွန်တော်ငငယ်တော့ဆိုရင်အရန်ကြောက်တတ်တယ်လေတရေတို့ပါတော့အဲ့လိုမျိုးတွေသူများတွေ6တယ်ဆိုတော့လူကြီးတွေအဲ့လို6တယ်ဆိုတော့အဲ့အတွေ့တွေကြံခဲ့တယ်ဘာတွေကြံခဲ့လဲဆိုတော့မစင်ဒီစာအုပ်က Jesus wins ဆိုတဲ့စာအုပ်ကကျွန်တော်သူ့စီရပဲရတယ်ဟိုဒါအခုမသုံးခင်နေဟိုမှာတည်းကသူကရထားရတော့သူကကြော်ညာတယ်နော်သူ advertise လုပ်တယ်ကြော်ညာတယ်လူချင်းတဲ့လူမှာသူ့ဒီမှာကျွန်တော်ရတယ်နောက်တော့နှစ်တိုင်းနော်ဒီစာအုပ်လေးကတော့သူ့စီရပဲရတယ်သူအများအားစီစဉ်ပေးတယ်နော်ဘယ်ဌာနမှာပဲရောက်သူကအဲ့ဒါ union မှာရှိတော့လည်း၎င်း mission မှာပြန်ရောက်တော့၎င်းကျွန်တော်ဒီစာအုပ်ပေါ်တော့ဒီ diary ကသူအများအားပြင်ဆင်ပေးတယ်နောက်တော့သူဒီကျွန်တော်ဒီရောက်လာတဲ့ခါကျတော့လည်းပဲနောက်လုပ်ငန်းနဲ့ပတ်သက်လို့ဇုံတရားပြုရမယ်နော်အားရမယ်report သဘောပေါ့နော်လောက်ရမယ်ရှင်လဲသူကစာနဲ့ပေနဲ့နော်နီးနီးလေးကိုဒီလိုပဲကမ်းလဲရတယ်ဒါမှမဟုတ်သူကစာတိုက်ကနေတစ်ဆင့်ပေါ့နော် procedure ကြကြပေါ့နော်ကောင်းကောင်းပို့တတ်တယ်လုပ်ပေးတယ်ဒါကျွန်တော်ဒီမှာဟိုကိုဗစ်အတော်တွင်းမှာပေါ့နော်အရင်တော့ကျွန်တော်ဒီမင်းချောင်းလမ်းဘက်မှာချင်းလုံးမခတ်ကြသေးဘူးမရှင်ဝင်းမှာဝိစရမှာခတ်တဲ့ခါကျွန်တော်လည်းသွားပြီးတော့ဆော့တယ်လက်ချင်ကနေတယ်ဗောလေအမှသူလည်းအများကြီးပါအများရန်ပါနောက်ပိုင်းကျတော့ကျွန်တော်ဟိုမှာလူများတယ်များတဲ့ခါကျတော့နှစ်ခွက်သုံးခွက်အဲ့လိုခွဲရတယ်လေဆိုတော့ကျွန်တော်ဒီဘက်မှာမင်းချောင်းလမ်းမှာတော့ပါစရှိုင်းတာဆောင်တယ်နောက်ပြီးတော့ဆရာဒီမှာရှိတဲ့ကိုကြီးကျော်တို့ကျွန်တော်နောက်ဆရာပယ်ရီ
နောက်ပြီးတော့ဆရာနိုင်မင်းသူကျွန်တော်တို့တွေပေါ့နော်ကိုလက်ကျွန်တော်ချင်းလုံးခတ်ကြတယ်ကျွန်တော်ချင်းလုံး3 4လုံးကြပြီအဲ့မှာခါရတဲ့အထက်မှာဆရာအခုဒီနေ့ထိပေါ့နော်ဒီအင်းစင်ရောက်သွားပြီလို့ကြားတာနဲ့ကျွန်တော်သူ့ကိုဖုန်းဆက်တယ်ဆရာဒါချင်းဝိုင်းကတတိရတယ်လုံးဝမမျောလင့်ထားဘူးမထင်တဲ့ချင်းနော်အခုဒါသူဝယ်ထားတဲ့ချင်းလုံးလေးဒီချင်းလုံးလေးကကျွန်တော်အိမ်ပေါ်မှာရှိတယ်ချင်းလုံးကနည်းနည်းနေပူ6တဲ့ခါမှာကျွန်တော်အရှိမမနေ့ပိုင်းအရှိဘက်မှာတွဲပေါင်းချလို့နဲ့အနောက်ဘက်ဆင်ညနေပိုင်းဆင်အနောက်ဘက်မှာကြားတယ်ဆိုတော့နည်းနည်း6ပြလို့ရှိရင်တော့ခတ်လို့ကောင်းတယ်နော်အဲ့ဒီချင်းလုံးကကျွန်တော်ကြင်အောက်မှာကျွန်တော်ထားပြီးတော့အိတ်တယ်တင်ကြားလိုက်တယ်ပေါ့နော်စောဘနာပြောသလိုပေါ့နော်ပြန်တက်လာတယ်လို့ပြောတဲ့အခါကျကျွန်တော်အများကြီးဝမ်းသာတယ်ဆုလက်ဆုတောင်းကြတယ်နော်နောက်ပြီးတော့သူဟိုတခုစင်လေးသူကအများနဲ့ဘာပဲဖြစ်ဖြစ်သူကအများနဲ့ပြုံးတော့တုံ့ပြန်တတ်တယ်စိတ်ဆိုးစရာရှိတော့မှလည်းပဲသူပြုံးတော့တုံ့ပြန်တယ်ဘာမှမပြောတော့အဲ့လိုမျိုးလို့ပေါ့နော်အလုံးလုံးလည်းပဲကျွန်တော်စံမူလာယူထိုက်တဲ့အားလည်းပဲစနစ်တကျလုပ်တတ်တယ်ကိုကျွန်တော်ယူလာယူတယ်ကျွန်တော်လည်းငယ်ပြီမဲ့လို့သူရဲ့လှုပ်ဆောင်မှုကဆက်အများကြီးကျွန်တော်လည်းယဉ်ကျေးပါတယ်ဒီနေ့ကျွန်တော်အနေနဲ့သူ့ကိုအမှားရတော့အဖြစ်ပေါ့နော်ဒါကျွန်တော်အတူတူစရာဂုဏ်ပြုစရာလေးပြောချင်းဖြစ်ပါတယ်မိသားစုအနေနဲ့လည်းပဲတာတို့သမီးတို့အနေနဲ့လည်းဖခင်ရဲ့ကောင်းတဲ့အမွေကိုဆက်လို့တော့ခံယူနိုင်ပါစေရရှိနိုင်ပါစေပေါ်ပြနိုင်ပါစေလို့လည်းဆုတောင်းပါတယ်တော့ဘရောညီမလေးဆရာဇနီးတွေကိုလည်းအတွက်လည်းကျွန်တော်ဆုတောင်းပေးပါတယ်ကျန်တဲ့ကျွန်တော်လုပ်ဖို့ဆောင်မဲ့အားလုံးပေါ့နော်ဒီလိုကျွေးလင်းသွားတဲ့ကျွန်တော်ရဲ့ညီကိုမောင်နှမတွေကိုတွေပေါ့နော်သူတို့ရဲ့ကောင်းတဲ့နေရာတွေကြိုကြည့်ပြီးတော့ဆက်လက်ခွန်အားယူနိုင်ပါစေလို့လည်းဆုမွန်တောင်းပါတယ်အခုကျွန်တော်တို့ကြံရှိတဲ့အချိန်မှာကျွန်တော်ဘယ်ပေါ့နော်အခုချင်းလုံးကတော့ကျွန်တော်တို့ဆက်ခတ်မှာပဲexercise မရှိလို့မဖြစ်ဘူးဆိုတော့ကျွန်တော်ပြောတော့လေဒါမှမဟုတ်အဲ့ဂျားထဲမှာချင်းဝိုင်းထဲကတယောက်ကမိသွားပြီဆိုတော့ကျွန်တော်နည်းနည်းတော့ခေါင်းတော့ကြီးလာတာပေါ့နော်ကျွန်တော်ပြောကြတယ်ဟေးတယောက်ပဲနော်ဆိုတော့ဘာပဲဖြစ်ဖြစ်ကျန်တဲ့အချိန်တိုင်းကကျွန်တော်နဲ့ပတ်သက်တာကျွန်တော်ကိုယ်အငန်းတာတော့ဘုရားရှင်လက်ထက်မှာပဲလို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ချိန်ပေးတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အခုချိန်မှာဆက်လက်ပြီးတော့ပါစတာအာဗန်ပူပူလာနဲ့ပါစတာဝိုက်လီဒူတို့နေရာကိုခေါ်မယ်ပြီးရင်ပါစတာရှိုင်းတာအခုလိုစကားပြောခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဆရာကြီးနန္ဒူဒါအတွက်ကျွန်တော်တို့မိသားစုကျွန်တော်အမေအဖေအပါအဝင်ကျွန်တော်ညတိုင်းဆူတောင်းပေးခဲ့ပါတယ်ကျွန်တော်အမေဆိုရင်လည်းသူနဲ့တော်တော်ခင်တယ်သူ့အတွက်စိုးရိမ်တယ်သူ့အကြောင်းအမြဲတမ်းမေးခဲ့တယ်အဲ့တော့အခုလိုကျွန်တော်တို့တွေအစိုးရိမ်ရဆုံးအဖြစ်နဲ့ရင်ဆိုင်ရတဲ့အခါမှာမိသားစုနဲ့အတူထပ်တူထပ်မျှသူပဲဝမ်းနဲ့မိရပါကြောင်းကျွန်တော်အနေနဲ့ပြောကြားလိုပါတယ်ဆရာကြီးနန္ဒူဒါနဲ့ပတ်သက်ပြီးတော့အမှတ်တရများကိုအနေငယ်ပြန်ပြောရမယ်ဆိုရင်တော့ဆရာကြီးနန္ဒူဒါနဲ့ကျွန်တော်တို့တွေဟာကျောင်းနေဘက်တကယ်ချင်းတွေပါကျွန်တော်တို့1988ခုနှစ်မှာအတူ MTC ဘွဲ့ကိုရယူခဲ့ပါတယ်အဲ့ဒီချိန်ခါတုန်းက division ဥက္ကဋ္ဌ Pastor Samuel Paul ကျွန်တော်ဆရာကြီးနန္ဒူဒါဆရာလာမျိုးဝင်းတို့ပေါ့နော်ဆရာကြီးဘုံနိုင်တို့အပါအဝင်ကျွန်တော်တို့အတူသင်တန်းဆင်းခဲ့ကြတယ်ပြီးတော့ကျွန်တော်တို့ဒီ AR တိုင်းအစုကြီးကြေးရွာမှာတလတိတိဆရာကြီးခေလက်ဘောရဲ့ဥဆောင်မှုနဲ့အတူကျွန်တော်တို့ effort ထွက်ခဲ့ပါတယ်ဆရာကြီးနန္ဒူဒါနဲ့အတူတလတိတိဒီအစုကြီးကြေးရွာမှာတရားဒေသနာဟောကြားခွင့်ရရှိခဲ့တာကိုအမှတ်ရတယ်ဒါတွေမကဘူးအဲ့ဒီအခါတုန်းကကျွန်တော်တို့ရဲ့ကျောင်းနေပဲတငယ်ချင်းဆရာမဒေါ်ရီစ်ရဲ့ဖခင်ဇာဘီဝဲကြေးရွာမှာဆုံးပါသွားတဲ့အတွက်ကြောင့်ကျွန်တော်တို့သွားပြီးတော့တကြိုခဲ့ရတယ်ဆရာ bliss လဲပါတယ်เนาะကျွန်တော်မမိသေးတယ်အဲ့ဒီအရာတွေအားလုံးအဲ့တော့ဆရာကြီးနန္ဒူဒါနဲ့ပတ်သက်ပြီးတော့တကယ်ပဲသူဟာဆိုရင်လေးစားအပ်တဲ့မိတ်ဆွေတယောက်လေးစားအပ်တဲ့လူဖို့ဆောင်ပဲတယောက်ဖြစ်တယ်လေးစားအပ်တဲ့
ခေါင်းဆောင်ကြီးတယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်မိသားစုကိုစားကျွန်တော်အနေနဲ့အထူးပဲဝမ်းနည်းမိပါကြောင်းပြောကြားလိုပါတယ်ဒီပြမကဆိုင်နန်ဒူရာဆိုရင်နှစ်ပေါင်းများစွာကျွန်တော်တို့ရဲ့ဒီအလဲပိုင်းတိုင်းသာသနာမှာခေါင်းဆောင်တယောက်အနေနဲ့ဖျားမှုတော်မြတ်မှာပါဝင်ခဲ့ပါတယ်ဗန္ဒာရေးမှုကြီးအနေနဲ့တောင်းယူခဲ့တဲ့အတွက်ကြောင့်အလဲပိုင်းတိုင်းသာသနာကိုစားဆရာဆရာမများအားလုံးလည်းဝမ်းနည်းနေရတယ်အသင်းသူသင်သားများအားလုံးလည်းဒီသတင်းစကားဒီသတင်းကိုကြားရတဲ့အတွက်ကြောင့်ဝမ်းနည်းရပါကြောင်းလေမိုင်းတိုင်းသာသနာကိုစားကျွန်တော်အနေနဲ့ပြောကြားလိုပါတယ်ဒါတွေမကဘူးလေမိုင်းတိုင်းသာသနာတွင်းမှာရှိတဲ့သူ့ကိုချစ်တဲ့ကျွန်တော်တို့ရောက်စီတိုင်းကလည်းမိသားစုအတွက်ဆက်လက်ဆုတောင်းပေးနေမယ်ဆရာမကြီးအတွက်လည်းဆက်လက်ပြီးတော့ညဆက်မနေ့တိုင်းကျွန်တော်ဆိုဒီနိုးတိုင်းဆရာကြီးအတွက်မြဲဆုတောင်းပေးတယ်ဆရာမကြီးအတွက်မြဲဆုတောင်းပေးတယ်ဒီနောက်ဆုံးမှာတော့မှဆရာကြီးနဲ့တို့ကစကားပြောနိုင်တဲ့အချိန်တော့သူ့အတွက်ဆုတောင်းပေးခဲ့သေးတယ်နောက်ဆုံးသူစကားမပြောနိုင်တဲ့အခါမှာသူ့ရဲ့သားလေးလက်ထဲမှာကျွန်တော်ဆုတောင်းပေးခဲ့ပါတယ်ဒါကြောင့်မို့မိသားစုအတွက်လည်းအထူးပဲဆက်လက်ပြီးတော့ဆုတောင်းပေးနေမယ်ဆိုတာကိုအသိပေးလိုပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ကျမ်းချက်လေးတစ်ချက်အားဖြင့်အားလုံးကိုအားပေးချင်ပါတယ်ဒါတော့ဆရာကြီးနန္ဒူဒါနဲ့ပတ်သက်တဲ့ကျမ်းချက်ပဲဖြစ်တယ်ကျွန်တော်အားလုံးသိတဲ့ကျမ်းချက်လည်းဖြစ်ပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး1အငယ်21မှာငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏သင်လင်မူကားသာ၍အကျိုးရှိ၏ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏ခရစ်တော်ဘုရားအတွက်ဆရာကြီးနန္ဒူဒါအကောင်းဆုံးလှုပ်ဆောင်ခဲ့ပါတယ်အခုချိန်မှာခရစ်တော်ဘုရားရဲ့ဉာဏ်တော်နဲ့နော်ဖာကမဲတော်ရဲ့ဉာဏ်တော်နဲ့ဒါသူ့အတွက်အကောင်းဆုံးသူနားမဲ့အချိန်လို့သိထားတဲ့အတွက်ကြောင့်သူ့ကိုအိတ်ဆက်နားနေခွင့်ပေးလိုက်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကျမ်းစာကဘယ်လိုဖော်ပြထားလဲဆိုရင်ဖြင့်သေလင်မူကားသာ၍အကျိုးရှိ၏ဆရာကြီးနဲ့တနေ့ကျရင်ကျွန်တော်ပြန်လဲဆုံတွေ့ကြရမှာပါကျွန်တော်ဆရာကြီးဦးမှုလို့ပြောခဲ့တဲ့စကားရှိပါတယ်เนาะကျွန်တော်ရဲ့အသေးဟုတ်ဆရာကြီးရန်ကုန် Central Church ရဲ့အသေးဟုတ်ဆရာကြီးဆရာကြီးဦးလို့တော့ကျွန်တော်ပြောခဲ့တယ်ဆိုရင်ကျွန်တော်တို့အားလုံးပြန်ပြီးတော့ကျမ်းမာလာတဲ့အခါမှာအားလုံးပြန်တွေ့ကြမယ်အဲ့ဒီကြရင်လေဆရာကြီးနန္ဒူသားကိုကျွန်တော်ဖတ်မယ်ဆရာဦးလို့တော့လည်းကျွန်တော်ဖတ်မယ်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့အတူတူကမှုလို့ဆက်ဆောင်ကြမယ်လို့ကျွန်တော်ပြောခဲ့ပါတယ်ဒါပေမဲ့အခုတော့ကျွန်တော်ရဲ့ကျောင်းဒီဘက်တငယ်ချင်းလုပ်ဖို့ဆောင်ဘက်ဒါပေမဲ့ကျွန်တော်ရဲ့ခေါင်းဆောင်ဆရာကြီးနန္ဒူသားကိုဒီလောကမှာအခုရှိစဉ်အခါမှာတော့ပြန်လဲထွေးဖက်ခွင့်မရတော့ပါဘူးတိုးတော်ညာလေဘုရားသခင်ကကျွန်တော်တို့အားလုံးကိုပြန်လဲနိုးထမဲ့နည်းနည်းခင်းမှာပြန်လဲနိုးထချင်းပါပဲသူ့ကိုထွေးဖက်ခွင့်ရရှိမယ်ဆိုတာကိုကျွန်တော်လုံးဝယုံကြည်ပါတယ်ဒါကြောင့်အဲ့ဒီနေ့မှာသူ့ကိုပြန်လဲထွေးဖက်ခွင့်ရရှိဖို့အတွက်ဒီချိန်မှာကျွန်တော်တို့အကောင်းဆုံးဆက်လက်ပြီးတော့ဘုရားရဲ့မှုတော်မြတ်မှာစက္ကပ်ပါဝင်ဘုရားအတွက်အသက်ရှင်ဆရာကြီးနန္ဒူဒါအသက်ရှင်စဉ်ခါမှာခရစ်တော်ဘုရားအတွက်သူအသက်ရှင်စဉ်ခဲ့တယ်လို့သိရမယ်ဆိုရင်လည်းသာ၍အကျိုးရှိလေဘယ်ကြောင့်ဆိုတော့ကျွန်တော်တို့အားလုံးအတွက်ကြီးမားတဲ့မျှော်လင့်ခြင်းကိုခရစ်တော်ဘုရားပေးခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အားလုံးပေါ်ဖက်ဘုရားသခင်ညီသက်ခြင်းချမ်းသာခြင်းပေးပါစေကျေးဇူးများတင်ပါတယ်အာမင်ဆက်လက်ပြီးတော့ဆရာကြီးဝက်စလီတို့ပြီးရင်ပါစာရှိုင်းတာပြီးရင်ဆရာကြီးဦးတင်ဝင်းသူတို့ဆက်ပြီးတော့ပြောမှာဖြစ်ပါတယ်ဟယ်လိုကျေးဇူးတင်ပါတယ်ဆရာနန္ဒူဒါနဲ့ကျွန်တော်နဲ့ကတော့ခင်ပါတယ်သို့တော်လည်းကျွန်တော်တို့ကတော့ငယ်ပေါင်းတွေတော့မဟုတ်ပါဘူးကျွန်တော်တို့နည်းနည်းအသက်ရလာမှကျွန်တော်တို့အလုပ်အကံအရာပေါင်းဖြစ်တဲ့မိတ်ဆွေတွေပါဆရာနန္ဒူဒါကိုကျွန်တော်ဂုဏ်ပြုချင်တဲ့အချက်၃ချက်ရှိပါတယ်နံပါတ်1တစ်ချက်ကတော့သူကအင်မတန်နှိမ့်ချတဲ့ပုဂ္ဂိုလ်ဖြစ်တယ်အင်မတန်စိတ်ရှည်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်နောက်တစ်ချက်သူကိုဂုဏ်ပြုချင်တာကတော့သူ့ရဲ့ကလေးတွေကိုသူကရင်နာမည်တွေပေးထားတယ်
ရင်လူမျိုးကိုသူဘလို့စိတ်ဝင်စားသွားတယ်လေတော့ကျွန်တော်မသိဘူးသို့တော့ကျွန်တော်သိရတာကတော့သူကလေးတွေမှာကရင်နာမည်တွေရှိကြတယ်နော်အဲ့ဒါကတော့သူ Central Myanmar Mission မှာသူနေတော့ကဖြစ်ပါတယ်နောက်တစ်ခုကျွန်တော်သူ့ကိုဂုဏ်ပြုချင်တာကတော့သူကပျော်ပျော်နေတတ်တဲ့လူဖြစ်တယ်ကျွန်တော်တို့ ਨੇ တွေ့ရင်နှုတ်ဆက်တဲ့အခါမှာသူကကျွန်တော်လက်ကိုအမြဲတမ်းအားနဲ့ညှစ်တယ်သူ့လက်အားကလည်းတော်တော်မာတယ်ကျွန်တော်ဆိုရင်အော်ကားတဲ့အထိနာပါတယ်အဲ့ဒီအချက်၃ချက်ကိုကျွန်တော်သူ့ကိုဂုဏ်ပြုချင်တယ်သူ့ကိုလည်းဒီအချက်၃ချက်အတွက်နဲ့အမှန်ရပါတယ်သူ့ကိုကျွန်တော်ပထမဦးဆုံးအကြိမ်တွေ့တာကတော့တွေ့ဆုံဖြစ်တာကတော့ကျွန်တော်အထက်မြန်မာပြည်ဌာနချုပ်မေမြို့မှာကျွန်တော်တာဝန်ထမ်းဆောင်နေတဲ့အခါမှာဖြစ်ပါတယ်သူကရောက်လာတယ်သူကရောက်လာပြီးတော့ကျွန်တော်တို့ရဲ့ဆရာပေါ့နော်ဆရာထမ်ပူပေါ့ဆရာထမ်ပူကအဲ့ဒီတုန်းကတော့ treasurer ကိုဆရာထမ်ပူစီမှာသူအကူအညီတောင်းတယ်သူကမြောင်းမြမှာကြောင်းတက်နေတယ်သူဆင်းရဲတဲ့အတွက်ကြောင့်တဲ့သူက scholarship လိုချင်လို့စာအုပ်ရောင်းမယ်လို့သူလုပ်ပြီးတော့မန္တလေးဘက်ကိုသူပြန်တက်လာတယ်သို့တော်လည်းမန္တလေးဘက်ကိုရောက်ပြီးတော့သူစာအုပ်ရောင်းကြည့်တဲ့အခါမှာအဆင်မပြေဘူးဆိုတာ तू ကအားငယ်တတ်တယ်အာနာတတ်တယ်ကြောက်တတ်တယ်အဲ့လိုမျိုးလူစားဆိုတော့ तू စာအုပ်ရောင်းရတာအဆင်မပြေဘူးဒါနဲ့နောက်ဆုံး तू မေမျိုးကိုတက်လာပြီးတော့ Pastor Tampu ပေါ့နော်အဲ့ဒီတော့ကျွန်တော်ရဲ့ boss ပေါ့ Pastor Tampu စီမှာ तू အလုပ်တောင်းတော့ Pastor Tampu ကကျွန်တော်ကိုပြောလိုက်တယ် Hey Wesley တဲ့ဒီကောင်လေးကိုတဲ့မင်းရေနံကြီးတဘုံလောက်သွားဝယ်ပေးလိုက်စမ်းတဲ့အဲ့ဒီကျွန်တော်တို့ဈေးကလေးခေါ်တာပေါ့နော်အဲ့ဒီကျွန်တော်တို့လမ်းတောင်းကဈေးကလေးမှာရေနံဘုံတဘုံဝယ်ပေးလိုက်စမ်းတဲ့ရေနံကြီးတဘုံသူ့ကိုတို့ရေနံကြီးတုတ်ခိုင်းမယ်တဲ့ပြီးရင်သူ့ကိုတို့မုတ်ဖိုးလေးပေးလိုက်မယ်တဲ့သူကြောင်းတက်ဖို့တဲ့အဲ့လိုပြောတယ်အဲ့ဒီအချိန်ကကျွန်တော်သူ့ကိုပထမဦးဆုံးတွေ့တဲ့အချိန်ပါအဲ့ဒါကိုကျွန်တော်ကပြန်မေ့သွားတယ်ကျွန်တော်ကပြန်မေ့တယ်သူကပဲကျွန်တော်ကိုပြန်ပြောပြတယ်သူကျွန်တော်ကိုပြန်ပြောပြတဲ့အချိန်မှာသူက Union Treasurer ကြီးဖြစ်နေပါပြီ Union Treasurer ကြီးဖြစ်နေပြီသူကကျွန်တော်ပြောပြတယ်ဆရာမှတ်မိလားတဲ့ကျွန်တော်မေမျိုးကိုရောက်လာတယ်တဲ့ကျွန်တော်ရေနံကြီးတုံးမယ်ဆိုတော့ဆရာကျွန်တော်ကိုရေနံသွားဝယ်ပေးတယ်လေတဲ့မှတ်မိလားဆိုတော့အဲ့ကြမှာပဲကျွန်တော်ကပြန်ပြီးတော့မှတ်မိတယ်အဲ့ဒီအချိန်တုန်းကကျွန်တော်ပြန်ပြီးတော့မြင်ရောက်တာကတော့သူရေနံကြီးဘုံကိုလက်တစ်ဖက်မှာကင်တယ်လေကားကိုသူထောင်းတယ်ပြီးတော့သူကတောင်းမြောင်အောင်ကြိုက်ပြီးတော့သူလေကားကိုတက်သွားတယ်အဲ့ဒါကိုကျွန်တော်ပြန်ပြီးတော့မှတ်မိတယ်ကျွန်တော်ဆိုလိုတာကတော့ဆရာဦးနန္ဒိုဒါဆုံးသွားတဲ့အတွက်ကြောင့်ကျွန်တော်တို့တွေအားလုံးပဲဝန်းနေကြပါတယ်သို့တော်လည်းပူဆွေးတော့ကမှုတော့မရောက်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စီမှာမျောလင့်ချင်းရှိတယ်ဒီမျောလင့်ချင်းကိုကျွန်တော်တို့ဆွဲကင်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ချစ်ရတဲ့ဆရာနန္ဒိုဒါဆုံးသွားတယ်ကျွန်တော်တို့ဝန်းနေတယ်မှန်တယ်သို့တော်လည်းကျွန်တော်တို့မပူဆွေးပါဘူးเนาะမပူဆွေးပါဘူးကျွန်တော်တို့မျောလင့်ချက်ရှိပါတယ်အားလုံးပဲညီသက်ချင်းရမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျေးဇူးအထူးပဲတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးအခုချိန်မှာပါစာရှိုင်းတာပြောပြီးမှဆရာတင်ဝင်းပြောပြီးရင်ဆရာဘောလာပါနော်ကျေးဇူးတင်ပါတယ်ရှေးဥစွာခရစ်တော်၌အိပ်ပျော်သွားခဲ့တဲ့မစ္စတာနန္ဒိုဒါရဲ့ကျန်ရည်သူမိသားစုများနဲ့တကွမစ္စတာနန္ဒိုဒါရဲ့ဝမ်းနဲ့ကြည်ကွဲနေတဲ့သူရဲ့မိဘနှစ်ပါးနဲ့အတူညီကိုမောင်နှမများဆွေမျိုးသားချင်းများနဲ့အတူကျွန်တော်တို့အားလုံးလည်းပဲထပ်တူထပ်မြတ်ဝမ်းနဲ့ပါကြောင်းပထမဦးစွာပြောလိုပါတယ်ဒီ2021ခုနှစ်ဇွန်လနဲ့ဩဂတ်လကတော့ကျွန်တော်အားလုံးအတွက်ဝမ်းနဲ့ကြည်ကွဲရတဲ့လပဲဖြစ်တယ်ဆိုတာကိုပြောချင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်အင်မတန်မှချစ်ခင်ရတဲ့
နော်ကျွန်တော်အမှုတော်ဆောင်နေအသိသူအသင်းသားတွေဒီကမ္ဘာကာယောဂါဖြစ်တဲ့ကိုဗစ်ကြောင့်အသက်ဆုံးရှုံးခဲ့ရတယ်အထူးဖြင့်ခရစ်တော်၌အိပ်ပျော်သွားခဲ့ကြရတဲ့အခါမှာတော့အင်တမဝမ်းနည်းရပါတယ်သို့တော်ဗာပဲဖြစ်ဖြစ်ဒီကနေ့ခရစ်တော်ပြောင်းကိုယုံကြည်လက်ခံတဲ့လူတွေအားလုံးခရစ်တော်၌အိပ်ပျော်တဲ့လူတွေအားလုံးကတော့ဘုရားရဲ့ဂရုတော်အားဖြင့်ခရစ်တော်ပြန်ကြွလာတဲ့အခါမှာပြန်ပြီးတော့ဥဆုံးထမြောက်မယ်ဆိုတဲ့ဂရုတော်အားဖြင့်တော့ဒီကနေ့ကြံရည်သူမိသားစုများနဲ့တကွကျွန်တော်အားလုံးလည်းနှစ်သိမ့်ချင်းခွင့်ရရှိပါစေလို့လည်းဆုတောင်းမေတ္တာပို့သပါတယ်အခုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်အမှုတော်ဆောင်ထဲမှာတကယ်ပဲဝမ်းနဲ့ကြည်ပွေးရပါတယ်เนาะကျွန်တော်ရဲ့အမှုတော်ဆောင်နှစ်ဦးလက်ရှိเนาะဒါတော့ပါစဝေစံပိုးနဲ့အခုပါစနန္ဒူဒါပဲဖြစ်ပါတယ်ဆိုတော့ပြောရမယ်ဆိုလို့ရှိရင်တော့သူတို့နှစ်ဦးကတော့ကျမ်းမာရေးလည်းကောင်းတဲ့လူတွေဖြစ်တယ်ဖြစ်တဲ့အခါကျတော့နော်သူတို့အနေနဲ့လည်းပဲခုနပြောလို့သဘောအရန်ကောင်းတယ်လုပ်ငန်းတွေလည်းပဲတကယ်ပဲကောင်းကောင်းမွန်မွန်လုပ်တယ်နော်အကူအညီလိုအပ်နေတဲ့လူတွေကိုလည်းပဲအကူအညီပေးနေတဲ့နော်အင်တမကောင်းတဲ့အမှုဆောင်နှစ်ယောက်ဒီလိုခရစ်တော်မှာအိပ်ပျော်သွားတဲ့အခါကျတော့တော်တော်လေးတော့ယူကျုံမရဖြစ်တာပေါ့နော်ဆိုတော့သူတို့နှစ်ယောက်ကိုကြည့်လိုက်တဲ့အခါကျတော့အထူးဖြင့်ပါစတာဝီစံဖိုးအနေနဲ့ကတော့သူ့အနေနဲ့ကတော့ကျမ်းမာနေတယ်လို့ပဲထင်တယ်သူဖြားတာကကျွန်တော်တို့မသိလိုက်ဘူးမသိတဲ့အတွက်ကြောင့်သူ့အတွက်ကိုကျွန်တော်တို့ကမဆုတောင်းပေးခဲ့ရဘူးနောက်ဆုံးသူဆုံးသွားမှပဲသိရတဲ့အနေအထားဖြစ်သွားတဲ့အခါကျတော့တော်တော်လေးဝမ်းနဲ့ကြည်ပွေရတာပေါ့နော်ဒါပေမဲ့ဝမ်းသာစရာတစ်ခုကတော့သူကြံရင်သူမိသားစုကတော့ဘာပဲဖြစ်ဖြစ်เนาะသူတို့ကတော့ဖျားရှင်အလိုတော်ကိုဝန်ခံပြီးတော့အခုသူသမီးအကြီးအနေနဲ့ကလည်းပဲဘယ်လိုပြောခဲ့လဲဆိုရင်တော့ဘာပဲဖြစ်ဖြစ်တော့ဖျားကတော့ခေါ်မယ်ဆိုလို့ရှိရင်တော့လေဒါဖျားရဲ့အလိုတော်တိုင်းပဲဆိုပြီးတော့သူတို့ဝန်ခံခဲ့တာပေါ့နော်။တောင်ဒီနေ့ဖျားရှင်ကြည်လို့ကြောင်းပဲသူတို့မိသားစုအလုံးအကြမ်းမမာခဲ့ပါဘူး။ဒါပေမဲ့အခုချိန်မှာတော့သူ့ရဲ့ဇနီးနဲ့သမီးလေးနှစ်ယောက်လည်းပြန်ပြီးတော့ကြမ်းကြမ်းမာမာရှိလာတာတွေ့ရတယ်။အခုပစလန်နန်ဒိုဒါအနေထားကတော့တော့ကျွန်တော်တို့ယူနီယံဥက္ကဋ္ဌကြီးသူ့အနေနဲ့သူအမျက်စုတောင်းခဲ့တယ်။ကိုရောဖျားဆရာဝင်းဝင်းတယောက်ကိုပဲခရစ်တော်မှာအိပ်ပျော်ခွင့်ပေးပေါ့။ကြံတဲ့လူတွေကိုတော့မဆုံးရှုံးပေးပါတော့နဲ့သူ့အနေနဲ့သူဆုတောင်းခဲ့တယ်ကျွန်တော်တို့အားလုံးလည်းဆုတောင်းခိုင်းတယ်ပြီးတော့ကျွန်တော်တို့လည်းပဲဗာပဲဖြစ်ဖြစ်ပါစနန်ဒိုဒါအနေနဲ့မကြမ်းမာဘူးဖြစ်ခဲ့ပြီးတော့နောက်ဆုံးအင်းစိန်မှာရောက်ရှိသွားတဲ့ချိန်မှာတော့ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တော့ဒီကမ္ဘာလုံးမှာရှိတဲ့သူ့ကိုတည်တဲ့လူတွေအမှုတော်ဆောင်တွေအားလုံးတော့နေရာအနှံ့မှာဆိုရင်သူ့အတွက်အထူးဆုတောင်းပေးခဲ့တယ်ဆိုတာတွေ့ရနော်ဒီလိုအထူးဆုတောင်းပေးခဲ့တယ်ဆိုပေမဲ့လည်းပဲဖျားရှင်အစီအစဉ်ကတော့ကျွန်တော်တို့မသိတဲ့အခါကျတော့အခုချိန်မှာဆိုရှင်တော့မမျောလင့်မနဲ့သူကခရစ်တော်မှာအိပ်ပျော်သွားခဲ့ရတာပေါ့နော်ဒီလိုအိပ်ပျော်သွားတဲ့နေရာမှာတော့တခုတော့စိတ်မကောင်းဖြစ်သွားတာကတော့ဆိုအများအပြည့်တော့ကျွန်တော်တို့ဒီမှာတော့တကယ်လို့ဆေးရုံမှာတော့ကျွန်တော်တို့ကွယ်လွန်သွားတယ်ဆိုလို့ရှိရင်တော့အများအပြည့်ကျွန်တော်တို့ပြန်ပြီးတော့သူ့ရဲ့အလောင်းရုပ်ကလာကိုပြန်ယူလို့မရတော့သူတို့ကနေပြီးတော့တခါတည်းပဲနော်ဘိုးစားပေါ့တုတ်တန်ကိုတွားပြီးတော့သူတို့မီးသိန်းကြိုတာပြုလုပ်ခဲ့တာနော်ဆိုတော့အဲ့ထဲမှာမှနော်ကျွန်တော်ဒေါက်တာဂျော်ဒင်ဆိုလည်းပဲကျွန်တော်မြောက်ကလာပတ်ဆေးဦးမှာပို့လိုက်ပြီးတဲ့ခါကျတော့သူ့အနေနဲ့ကွယ်လွန်သွားခဲ့တဲ့ခါကျတော့နောက်ဆုံးသူ့ရဲ့ body လည်းပဲကျွန်တော်ပြန်ပြီးတော့ယူလို့မရပဲနဲ့မီးသိန်းကြိုလိုက်ရတဲ့အနေအထားဖြစ်သွားတာပေါ့နော်အခုလည်းပဲ personal တို့ဒါအနေနဲ့လည်းပဲပန်းလိုက်ဆေးုံရောက်သွားတဲ့အတွက်ကြောင့်ဘာပဲဖြစ်ဖြစ်ကျွန်တော်တို့စူးစမ်းခဲ့ပေမဲ့လို့လည်းကျွန်တော်တို့အနေနဲ့သူ့ကိုမြေမြုပ်သိန်းကြိုဖို့တော့ခွင့်ရေးမရခဲ့ဘူးပေါ့နော်ဆိုတော့ဒီသိန်းကြိုရတဲ့အနေအထားဖ
ဖြစ်ခဲ့ပြီမဲ့လည်းပဲပါစလမ်မျိုးဝင်းကတော့ဘာဖြစ်ဖြစ်ရေဝေးမှာသူ့အတွက်အမတ်တရအနေနဲ့နော်နေရာလေးကောင်းဆုံးစီစဉ်ပေးမှဖြစ်တဲ့အတွက်ကြောင့်လည်းပဲကျေးဇူးတင်ပါတယ်ဒါကြောင့်မို့ဘာဖြစ်ဖြစ်ပါစခင်မောင်လာပြောခဲ့သလိုဒီကနေ့ကျွန်တော်တို့အသက်ဆုံးရှုံးတဲ့နေရာမှာတည်ဆုံးသွားတဲ့နေရာမှာဘယ်လိုအနေထားပဲဖြစ်ဖြစ်ဒီနေ့မှာတော့เนาะကျွန်တော်တည်တဲ့နေရာကနေပြီးတော့ဖျားရှင်ကပြန်ပြီးတော့ထမြောက်ခြင်းပြင်မယ်ဆိုတဲ့ဂတိတော်အားဖြင့်မိသားစုများအနေနဲ့เนาะသိချင်းရဖို့အားပေးချင်ပါတယ်ဒီတော့အခုပါစနာဒိုဒါခရစ်တော်နာအိတ်တော်သွားတဲ့အခါကျတော့ဒီလောက်ဆုတောင်းပေးတာဖျားဘာလို့နားမယောင်းတာလဲเนาะဒီမှာဆိုရင်ညတော့ကဆယ်မြန်နံပေါင်စာထံပေါင်ရဲ့သားကနေပြီးတော့ကျွန်တော်ရဲ့သမီးနဲ့ချက်တင်လုပ်တယ်ဆန္ဒဒူရာဆုံးသွားတဲ့ခါကျတော့ကျွန်တော်သမီးကိုဘယ်လိုပြောလဲဆိုရင် teacher ကျွန်တော်တို့ဒီလောက်ဆုတောင်းတာဘာလို့အဖြေမပေးတာလဲဖေရတာဆယ်မြန်နံပေါင်ဆိုဘယ်လောက်တိဖြစ်လဲဆိုရင်ကျွန်တော်ဆိုရင်ကျွန်တော်ရဲ့အဖေအမေအတွက်တောင်မှသိမဆုတောင်းပေးတော့ဘူးဘာကြောင့်လဲဆိုဆရာဓာတ်ကပို့ပြီးတော့အခြေအနေဆိုးတဲ့ကြောင်ဆရာဓာတ်အတွက်ကိုပဲကျွန်တော်ဆုတောင်းပေးတာတဲ့ဒါမှဆုတောင်းပေးခဲ့လည်းပဲဆရာရဲ့အစီအစဉ်ကတော့ကျွန်တော်တို့ပြောလို့မရပါဘူးเนาะဒါကြောင့်မို့ကျွန်တော်အနေနဲ့အားပေးချင်တာတော့ဒီကနေ့ဆရာရှင်ကတော့သူ့ရဲ့အစီအစဉ်ကတော့ကြိုတင်ပြီးတော့ကျွန်တော်တို့တယောက်စီအတွက်ရှိထားပြီးသားဖြစ်ပါတယ်ဒါကြောင့်အခုချိန်မှာတော့ကျန်ရည်သူမိသားစုကတော့ပြောရမယ်ဆိုရင်တကယ်ပဲဝမ်းနဲ့ကြည်ကွဲနေရတယ်ဆိုတာကိုသိပါတယ်။ဒါပေမဲ့အဘိဖြစ်ပြီးဘုရားရှင်ဂတိတော်အားဖြင့်နော်တော်တဲ့သိချင်းခွင့်ရရှိပြီးတော့ဆက်လက်ပြီးတော့ကျန်ရည်သူမိသားစုများအတွက်လည်းအထူးဆုတောင်းပေးပါလို့ပြောချင်ပါတယ်။နော်ဒီမှာဆိုလို့ရှိရင်တော့စနိုဒါလေးကတော့သူ့ရဲ့အဖေမေသူ့ရဲ့အကိုကအင်းစိန်မှာရှိတဲ့အခါကျတော့သူခင်ဗျာနော်ဒီ mission ဝင်းအိမ်မှာဆိုရင်တယောက်တည်းနော်မနေရတဲ့အတွက်ကြောင့်နောက်ဦးကျော်မင်းကျောင်းလာမှာရှိတဲ့ဆမ်မစင်မှာမြင့်သမီးနဲ့ခင်းတဲ့အတွက်ကြောင့်အဲ့မှာပဲလာပြီးတော့နေတဲ့ခါကျတော့ညတော့နော်စာနတို့ဒါစုံသွားတဲ့ခါကျတော့ဆမ်မစင်မှာမြင့်ကတော့ဒီပေါ်လာပြီးတော့ပြောရှာတော့ပေါ့နော်သူ့သမီးကိုဘယ်လိုလုပ်ရင်ကောင်းမလဲပြောရင်ကောင်းမလားဆိုတော့ခါကျတော့တော့မပြောသေးနဲ့သူတို့မတော်ရင်သူတို့အချင်းချင်းအကြောင်းကြားမှာပဲသိပါသေးဆိုတဲ့ခါကျတော့ဒါပေမဲ့ညတော့ကတော့တိသွားတာပေါ့နော် PPC ကနေတစ်ဆင့်တိသွားခဲ့တယ်ဆိုတော့သူအနေနဲ့လည်းတော်တော်လေးယူကျုံမရဖြစ်တယ်သူအနေနဲ့ငိုကြွေးခဲ့ရတယ်ပြီးတော့ဒီမနက်မှာဆိုရှင်တော့ကျွန်တော်သမီးလည်းပဲသွားပြီးတော့တွေ့တဲ့အခါကျတော့သူခင်ဗျားတော့ပြောရှာပါတယ်သူပပမရှိတော့ဘူးဆိုတော့ပပကသမီးတို့ကိုဘယ်သူကလှုပ်ကြွေးတော့မလဲဆိုပြီးတော့သူအနေနဲ့စိတ်မကောင်းဖြစ်ရတာပေါ့နော်ဆိုတော့ဘာဖြစ်ကျွန်တော်ကျန်ရည်သူမိသားစုများအတွက်ဆက်လက်ပြီးတော့ဆုတောင်းပေးပါအထူးသဖြင့်တော့ဟောင်းသူအတွက်တော့အထူးဆုတောင်းပေးပါတော့သူ့အနေနဲ့ကတော့အသက်ဆုံးရှုံးလို့မဖြစ်ဘူးတော့ဘာကြောင့်ဆိုသူသားသမီး၃ယောက်အတွက်ဆက်ပြီးတော့သူကဥဆောင်ရမယ်တာဝန်ယူရမယ်ဒါကြောင့်မို့သူအတွက်ဘုရားရှင်လက်ထက်မှာဆုတောင်းပြီးတော့ပြန်ပြီးတော့အသက်မဆုံးရှုံးဘဲနဲ့ကောင်းဖို့ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဆန္ဒကတော့ရှိပေမဲ့ဖျားရဲ့ဆန္ဒကတော့ဘယ်လိုလဲတော့မသိဘူးပေါ့နော်ဒါကြောင့်မို့ပါပဲဖြစ်ဖြစ်ဒီမှာဆုံးမှာရှိကြတဲ့နော်ကျွန်တော်တို့ညီကိုမောင်မများအားလုံးလည်းပဲသူတို့အတွက်ဆုတောင်းဖို့ဖြစ်ပါတယ်ကျွန်တော်အနေနဲ့နည်းနည်းထပ်မှန်ပြီးတော့ပြောချင်တာကတော့ပါစနာနန်ဒိုဒါနဲ့ကျွန်တော်သိခဲ့တဲ့အကြောင်းအရာလေးပေါ့ပြောရမယ်ဆိုရင်1985ခုနှစ်မှာကျွန်တော်အလုပ်စပြီးတော့အခုတော့ဆောင်တဲ့အခါကျတော့ပထမဦးဆုံးစစချင်းတက်မှာကျွန်တော်ရဲ့အဖေရဲ့နေရဌာနေပြည့်တဲ့ပန်းတော်စုကြီးမှာတောင်းကြတယ်တစ်နှစ်အဲ့ဒါပြီးတဲ့နောက်မှာ1986နဲ့89ကကျွန်တော်မြောင်းမြမှာပြန်ပြီးတော့တင်ဥစ္စာလုပ်တဲ့အချိန်မှာအဲ့ဒါဆာဦးနန်တို့ပါတို့ကြောင်းတက်တာနဲ့တွားပြီးတော့တွေ့တယ်နော်အဲ့မှာတော့ကျွန်တော်တင်ဥစ္စာလုပ်နေတဲ့အချိန်ခုနကပြောသလိုပေါ့နော် best friend ဖြစ်တဲ့ trend ငါတို့တွန်းငါတို့နော်ကိုကျော်နန်တို့ဓာတ်တို့နော်သူတို့အင်တမခင်ကြတဲ့ခါကျတော့ဒီမှာဆိုရှင်သူတို့နဲ့လည်းပဲကျွန်တော်အနေနဲ့တော်တော်လေးရင်းနှီးတယ်နော်ဒါပေမဲ့ကျွန်တော်အနေနဲ့နှစ်ပြီးသွားတဲ့နောက်မှာရုံတလင်းမှာရောက်သွားတဲ့အခါမှာတော့ဆရာနန်တို့ကတော့သူလည်းကြောင်းပြီးသွားတော့ကိုအထက်မြန်မာပြည်မှာအခုတော့ဆောင်းတာတွေ့ရနော်အဲ့လိုနဲ့ပဲတယောက်နဲ့တယောက်ကျွန်တော်ကတော့ ARV တိုင်းသူကတော့အထက်မြန်မာပြည်ပေါ့
ဒါနဲ့နောက်ဆုံးကျွန်တော်လည်းပဲ union မှာ departmental ဖြစ်လာတဲ့အခါမှာသူလည်းပဲ union မှာ assistant treasurer နဲ့နောက်ပြီးတော့ treasurer ဖြစ်သွားတဲ့အခါကျတော့တောင်းလျှောက်နော်သူနဲ့ပဲအတူတူတွဲပြီးတော့သွားလာခဲ့တဲ့ကျွန်တော်စတီးနဲ့အတူပေါ့နော်ဆိုတော့ကျွန်တော်ပြန်ကြည့်လိုက်တဲ့အခါကျတော့အခုဆိုရင် Pastor Wee Sampo Fernando Da ဆိုလို့ရှိရင်ကျွန်တော်နဲ့နော်ပြောရမယ်ဆိုရင်အမှုတော်ဆောင်တဲ့နေရာမှာတော်တော်လေးနော်နေရာအနှံ့ကိုသွားပြီးတော့လှုပ်ဆောင်ခဲ့တယ်ဒီလိုလှုပ်ဆောင်ခဲ့တဲ့အခါမှာဆိုရှင်တော့အခုကျွန်တော်အနေနဲ့ကတော့ဝမ်းနဲ့ကြည်ကွဲရတာတော့နော်အတူတကွနော်သွားပြီးတော့အမှုတော်ဆောင်ခဲ့တယ်သွားခဲ့တယ်သူတို့ကလှုပ်ဆောင်ခဲ့တဲ့နေရာမှာနော်ကျွန်တော်နဲ့အတူလှုပ်ဆောင်ခဲ့တဲ့ Pastor Wee Sampo လည်းခရစ်တော်နာပြောသွားခဲ့ပြီပြီးတော့ Pastor Fernando Da လည်းပဲခရစ်တော်မှာပြောသွားခဲ့ပြီဖြစ်ပါတယ်ဒါကြောင့်ဒီအလုံးကတော့ဖျားရှင်ရဲ့အလိုတော်ဖြစ်တယ်ဆိုတာကိုဒါကျွန်တော်အနေနဲ့ဝန်ခံပါတယ်နောက်ဆုံး Pastor Fernando Da နောက်ဆုံးကျွန်တော်အနေနဲ့တွေ့ရတဲ့အချိန်လေးကတော့သူပြောရမယ်ဆိုရင်သူကျမ်းမာတဲ့မတိုင်ခင်တစ်ပတ်လောက်မှာဖြစ်နော်ကျွန်တော်တို့မှာ Pastor ရွှေတိတ်ပြောလို့ကျွန်တော်လည်းဒီမှာချင်းလုံးခတ်တဲ့အခါကျတော့သူ့အနေနဲ့အဲ့ဒီနေ့ကတော့တောက်ကြနေပေါ့နော်ချင်းလုံးခတ်တယ်အဲ့ချိန်မှာသူကအမိုက်ပြည့်ရင်းနဲ့ကျွန်တော်ချင်းလုံးခတ်တာတွေ့တဲ့အခါကျတော့သူ့ကိုကျွန်တော်တို့လည်းခေါ်လိုက်တယ်အဲ့မှာဆိုရင် तू ကအင်ကြီးဖြူကော်လာပြတ်နေပဲနော်အဝတ်စားမလဲမနဲ့ तू လာရင်းနဲ့နောက်ဆုံးကျွန်တော်ရဲ့အတူတွဲပြီးတော့ခတ်လိုက်တယ်အဲ့လိုချင်းလုံးခတ်တဲ့အခါမှာဆိုရင်ကျွန်တော်နဲ့အတူတခြားအပြင်ကနော်ဦးဆိုင်ဆိုတာနော်ကျွန်တော်ရှမ်းလူမျိုးပဲနော်သူနဲ့ဒါမကောက်တခြားတယောက်နှစ်ယောက်အပြင်ကလူတွေလာပြီးတော့ခတ်တဲ့အခါကျတော့သူနဲ့တော်ရင်းနှီးတယ်ရင်းနှီးတဲ့အခါဆိုလို့ရှိရင်တော့အမြဲတမ်းသူမလာဘူးဆိုရင်တော့မေးတာပေါ့နော်မေးတဲ့အခါကျတော့နောက်ဆုံးမှဆိုရင်ကျွန်တော်အဲ့ဒါနောက်ဆုံးတောက်ကြနေ့အဲ့မှာသူနဲ့ခတ်ပြီးတဲ့နောက်ပိုင်းမှာဆိုရင်တော့နောက်ပိုင်းမှာသူလာမခတ်တော့ဘူးမခတ်တဲ့အခါကျတော့ဘာကြောင့်လဲဆိုတဲ့အခါကျတော့နေမကောင်းဘူးဖြစ်တယ်နော်သူရဲ့မိတ်ဆွေတွေလည်းသူ့ကိုမေးတာပေါ့နော်ဆိုပါပဲဖြစ်ဖြစ်နောက်ဆုံးမှဆိုရှင်တော့အခုကျွန်တော်တို့နော်သိခဲ့တဲ့အတိုင်းပဲခရစ်တော်မှာအိပ်ပျော်သွားခဲ့ရတဲ့ချင်းပဲဖြစ်ပါတယ်ဒါကြောင့်မို့ပါပဲဖြစ်ဖြစ်တော့အားလုံးပဲပြောတဲ့အတိုင်းပဲPastor Fernando Daကအင်တာမစိတ်တော်ထားကောင်းတယ်နော်အလုံးလုံးတဲ့နေရာမှာလည်းပဲအင်တာမကြည့်ကြတယ်ဆိုတဲ့ခါကျတော့နော်ဒီကနေ့ကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်တဲ့ခါကျတော့ဘယ်လိုတွေ့ရလဲဆိုရင်ဒီကနေ့ခရစ်တော်မှာအိပ်ပျော်သွားတဲ့လူတွေကဖျားရှင်ကနော်သူတို့အတွက်အကောင်းဆုံးပြင်ဆင်ပေးခဲ့တယ်ဆိုတာကိုတွေ့ရှိရပါတယ်။ဒါကြောင့်မို့အရေးကြီးတာတော့ကြံတဲ့ကျွန်တော်အားလုံးအနေနဲ့လည်းပဲဒီလာမဲ့တွေ့ရမယ်ဒီကတ်ယောဂါနော်လာမဲ့နောက်ဆုံးသောအချိန်ကာလမှာကျွန်တော်ရင်ဆိုင်ရမယ်အရာကဘယ်လောက်နော်ကြည့်အောင်လဲဆိုတာကိုတော့ကျွန်တော်တို့ကတော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ရင်ဆိုင်ရမယ်အနေထားတဲ့အခါကျတော့ဘာပဲဖြစ်ဖြစ်အခု Fernando Da အနေနဲ့ကတော့နော်ဒီအရာတွေကိုသူအနေနဲ့မကြုံတွေ့ရတော့ဘဲနဲ့အောင်းစွာအပြင်အဆက်ခွင့်ဖျားရှင်ပြင်ဆင်ပေးတဲ့အတွက်ကြောင့်ဘာပဲဖြစ်ဖြစ်အဲသူမိသားစုများအားလုံးလည်းပဲဖျားရှင်ဆက်လက်ပြီးတော့မိချပေးပြီးဖျားရှင်အလိုတော်ကိုဝန်ခံပြီးတော့ဒီဖြစ်သမျှအရာအားလုံးစုံကဖျားရှင်အလိုတော်တိုင်းဖြစ်ပါတယ်ဆိုတာကိုနားလည်သဘောပေါက်ဖို့ပဲဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်အခုချိန်မှာ Pastor တင်ကိုခေါ်ချိန်ပြီးမှဖြစ်ပါတယ်ဒီမှာ Pastor Bolaပြီးတာနဲ့ Pastor Cup ပြီးတာနဲ့ဆရာယူတင်တန်ပြီးတာနဲ့ဆရာခမူသူတို့အတန်းစီနေပါတယ်အခုချိန်မှာဆရာထန်နဲ့ကျွန်တော်နည်းနည်း update news ထပ်ပြီးတော့ပြလိုက်အောင်နော်ဟုတ်ကဲ့ဆရာOkay ဟိုအစိုးရအကောင့်ပေါ့နော်ကျွန်တော်တို့မီတင်းကြိုတာတော့ပြီးသွားပါပြီမီတင်းကြိုတဲ့ခါမှာလည်းပဲဘုရားရဲ့ကြည်သူတယောက်တည်းပဲမီတင်းကြိုဆက်တည်းပဲထည့်ခဲ့ရပါတယ်အဆင်ပြေပါတယ်နောက်ကျွန်တော်တို့သူ့ရဲ့ပြာကိုကျွန်တော်တို့ယူသိမ်းထားပါတယ်အဲ့ဒါကိုကျွန်တော်တို့ရေဝေးပေါင်းဆိုမှကျွန်တော်တို့နေရာမှာပေါ့နော်တိုက်ခန်းရမလားဗာရနေရာတစ်ခုရပါလိမ့်မယ်အဲ့ဒီမှာကျွန်တော်တို့အမတရားနေတဲ့ဘူသွင်းတော့
ထားမယ်ဆိုတဲ့အကြောင်းကိုကျွန်တော် update news ရှင်နဲ့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့မနေ့ပြန်အမို့ဒီညနေကျွန်တော်အောက်မြပွဲအစီအစဉ်9နိုင်မှာရှိမှာဖြစ်ပါတယ်ဒီ Zoom number ဒီ Zoom password ပဲဖြစ်ပါတယ်Pastor Kelly Pillion ကျွန်တော် Junior ဌာနချုပ်မှာကျွန်တော်အတွင်းရေးမှူးချုပ်မြန်မာနိုင်ငံလုံးဆိုင်ရာပထမနေ့တင်းတော်အတွင်းရေးမှူးချုပ် Pastor Kelly Pillion နေပြီးတော့တရားဒေသနာဟောတော်မှာဖြစ်ပါတယ်အခုဆရာတင်ဝင်းကိုကျွန်တော်အချိန်ပေးပါတယ်ဒီအချိန်လေးကိုရတဲ့အတွက်ဒီပဲကျေးဇူးတင်ပါတယ်မနေ့ကလည်းကျွန်တော်နည်းငယ်ပြောခဲ့ပါတယ်ဆရာနန္ဒုတာရဲ့ကောင်းမြတ်မှုတွေကတော့ပြောလို့မကုန်ပါဘူးသူကလည်းအမြဲတမ်းတရိယာပြီးတော့မေ့နိုင်ပါလည်းမဟုတ်ပါဘူးသူစနေနဲ့ကလေးများအတွက်လည်းအမြဲတမ်းဆုတောင်းပေးမယ်လို့တကိတ်ပေးပါတယ်ဆရာနန္ဒုတာရဲ့လောက်ခဲ့တဲ့အလုံးနဲ့ကျွန်တော်လောက်ခဲ့တဲ့အလုံးနဲ့ကြတော့အမြဲတမ်းတစ်နှစ်အနည်းဆုံးတစ်နှစ်တကတော့ထိတွေ့ရတဲ့အတွက်ကြောင့်သူနဲ့အဲ့လိုမျိုးတွေ့ခဲ့ပါတယ်အရိယာဇာတွေအများကြီးရှိတဲ့တဲမှာကျွန်တော်မိမျိုးမှာတောင်းနဲ့သွားပြီးပြန်လာတဲ့အချိန်မှာမန္တလေးမှာသူကျွန်တော်ပြောတယ်ဆရာအရေးကြီးလူနာတယောက်ရှိတယ်စိတ်မှာဆူတောင်းပေးမလားဟာကောင်းတော့ဘောလို့ပြောတာသူရဲ့ဆရာမရဲ့ဆရာမရဖခင်ရဲ့ကျွန်တော်စီစဉ်ပေးတယ်သူဆူတောင်းပေးတယ်အဲ့ဒါလူနာစောင့်နေသွားရမယ်အချိန်တော့မဟုတ်ပါဘူးတော့လည်းပဲစီစဉ်ပေးတာနဲ့ပဲဆေးရုံမှာသွားတဲ့အခါတကယ့်ကိုVIP တယောက်သွားဆေးရုံကိုလာသလိုပဲသူစီစဉ်ထားပဲဘယ်လိုစီစဉ်လဲတော့မသိအကုန်လုံးလမ်းတွေပါရှင်းထားပြီးတော့ဘယ်သူမှတယောက်မှကျွန်တော်အမေစာတာနောက်တစ်ခုကျတော့သူကကျွန်တော် security ပေးနေတယ်လို့ပဲကျွန်တော်ခံစားရတယ်နော်သူကတော့သဘောကောင်းတယ်စကားပြောရင်ကြေးသိမ်မွေးတယ်ကျွန်တော်ခရီးသွားတိုင်းသူနဲ့တွေ့တိုင်းကတော့ကားနဲ့ဆိုကားဘာနဲ့ပဲဖြစ်ဖြစ်သူကျွန်တော်အနာမခွာဘူးကျွန်တော်ရဲ့လုံခြုံရေးကိုအကုန်လုံးတာဝန်ယူထားတယ်လို့ပဲကျွန်တော်ခံစားရတယ်ကျွန်တော်လည်းသူရှိရင်လုံခြုံတယ်လို့စိတ်ထဲမှာထင်တယ်နောက်တစ်ခုကျတော့ဒီမှာဆုံးမှာရှိတဲ့ကျွန်တော်မိတ်ဆွေတွေထဲမှာmission treasurer တို့ဘာလို့လုပ်ခဲ့ပြီးရင်ကျွန်တော်ခွင့်လို့ကျွန်တော်အဲ့လိုမျိုးစင်းစစ်သွားတဲ့အခါမှာကျွန်တော်တို့ရုံးကိုပြန်ပြီးတော့စင်းတွေတင်ရပါတယ်။ဘာတွေလိုအပ်တယ်နောက်နေ့မှာအဲ့ဒါတွေပြန်လုပ်ထားပါဆိုဆရာနန္ဒုတာတာဝန်ယူတဲ့မိတ်ရှင်ဆိုကျွန်တော်တော်တော်လိုအပ်တာတွေ report ရေးဖို့ကတော်တော်ရှာလို့မရဘူးဗျ။သူကပြောတဲ့အတိုင်းအကုန်လုံးကိုတိတိကျကျလှုပ်ထားတယ်သူရဲ့လုပ်ငန်းတွေကိုကျွန်တော်တို့ပြန်လှန်ကြည့်တဲ့အခါကျတော့ဘာတစ်ခုမှလိုက်ရှာစရာမလိုသူက cross reference တွေဘာတွေအကုန်လုံးအတိအကျလုပ်ထားတယ်ဒါကြောင့်သူတောင်းထမ်းဆောင်တဲ့နေရာမှာကျွန်တော်တို့သွားပြီးတော့စင်းစစ်တဲ့အခါမှာတော်စိတ်ချမ်းသာတယ် report ရေးဖို့တော့မရှိသလောက်ဖြစ်တယ်တော်တယ်လုပ်ငန်းမှာလည်းအင်မတန်ပင်စိတ်ဆက်တဲ့ဆရာတယောက်ဖြစ်ပါတယ်နောက်တစ်ခုကျတော့သူရှိတဲ့နေရာမှာသွားရင်ကျွန်တော်တို့ကရုံးကနေပြီးတော့ကုန်ကျစရိတ်တွေအတွက် report တွေပေါ့အကုန်လုံးပြန်တင်လို့ရတယ်door to door အိမ်က
ထွက်တာနဲ့အိမ်ကပြန်ဝင်တဲ့အထိကစိုက်ကားခက်ကစားအကုန်လုံး report လုပ်လို့ရတယ်စားစိတ်လည်းပေးတယ် travel expense တော့မပြောဘူးတော့ဆန်နန်ဒူဒါဆိုရင်သူ့ကြီးပဲစိုက်တယ်ပြန်ပေးလို့မရပြန်ပေးလို့ရှိရင်အိတ်ကိုအတင်းဆွဲပြီးတော့ထည့်ပေးတယ်အဲ့ဒါသူ့ကိုစိတ်ဆိုးတယ်လို့လုပ်ရတယ်စိတ်ဆိုးမယ်ခင်ဗျဆရာမယူကျွန်တော်စိတ်ဆိုးမှပဲပြောရင်တော့မှအိမ်မှာကြမှာတွေ့တယ်ဘယ်ချိန်ကျွန်တော်အိတ်ထဲထည့်လိုက်လဲမသိဘူးစေရနာလည်းအမတန်မင်းများတဲ့ဆရာဖြစ်ပါတယ်မကဘူးဗျတာဝန်ယူတဲ့နေရာမှာလဲတာဝန်မကြည့်တာတခုမှမရှိဘူးလို့ကျွန်တော်မြင်ဒါကြောင့်ကျွန်တော်ခုနေ့ကလည်းပြောခဲ့တယ်ဒီနေ့လည်းပြောကြပါတယ်ဒါကဆက်လက်ပြီးတော့ဘုရားသခင်အသက်ရှင်ခွင့်ပေးရင်ဝိညာဉ်ကြီးအများကြီးပူရိတ်သိမ်းရအောင်ပါပဲတကယ့်ကိုစက်ကတဲ့ဆရာဖြစ်ပါတယ်ကျွန်တော်အတွက်အဖြေမရှိသေးတာဒါမျိုးအသိတော်မှာအမှုတော်မှာအင်မတန်ပင်အားကိုးရတယ်သူတယောက်ဘာဖြစ်လို့ဘုရားသခင်စောစီစီအိတ်ခွင့်ပေးတာလဲဆိုတဲ့အဖြေကတော့ကျမ်းစာထဲမှာအာပိစကားတွေအများကြီးရှိပါတယ်ဂတိစကားတွေအများကြီးရှိပါတယ်ဆရာကြီးတွေကလည်းအာပိစကားပြောပါတယ်ခွန်အားလည်းရပါတယ်နေသိမှုလည်းရပါတယ်တို့ကျွန်တော်ကတော့အဲ့ဒီအဖြေကိုအခုတည်းရှာလို့မတွေ့သေးဘူး why ဆိုတဲ့မေးခွန်းနဲ့ပဲအခုတည်းရှာထားနဲ့ပတ်သက်ပြီးတော့ကျွန်တော်မှာအဲ့မေးခွန်းရှိတော့ပါပဲဒီစနေနဲ့ကလေးများဘုရားသခင်ဆက်လက်ပြီးတော့ကောင်းကြီးချပေးပါစေကျွန်တော်ဆုတောင်းမေတ္တာပို့သပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဆရာထောင်တဲ့အနေနဲ့မလဖိတဲ့ခါကျကျွန်တော်အနေနဲ့တာဝန်ယူပြီးဖို့ပြောတဲ့ခါကျွန်တော်အနေနဲ့ဆက်လက်ပြီးစီစဉ်တော့မှာဖြစ်ပါတယ်အခုနောက်ဆရာတင်ဝင်းကိုကျွန်တော်အထူးပဲကျေးဇူးတင်တယ်ကျွန်တော် Anderson Adventist Seminary မှာကျောင်းမှာ treasurer လုပ်တော့ကကျွန်တော်ကိုတခါစီရင်လာရှိဖို့တဲ့ဆရာသမားဖြစ်ပါကျွန်တော်မမိပါတယ်ကျေးဇူးမေတ္တာပါတယ်ခုချိန်မှာဆက်လက်ပြီးတော့ပါစတာဘောရာအနေနဲ့အချိန်ယူတော့မှာဖြစ်ပါတယ်သူကအချိန်ပေးကြပါစို့ကျွန်တော်အနေနဲ့ခုကဲ့သို့ကျွန်တော်ရဲ့အကူကြီးမိတ်ဆွေလောက်ပေါ်ဆောင်ဖက်ပါစတာဒါကူနဲ့ပတ်သက်ပြီးတော့အမတ်တရရရှိတဲ့အကြောင်းအရာလေးတွေကိုပြောကြခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်အထူးသဖြင့်မနေ့ညနေပေါ့နော်ကျွန်တော်တို့ပါစတာဒါကူဆုံးသွားတဲ့အကြောင်းကြားသိရတဲ့အခါကျတော့ကျွန်တော်မိသားစုတော့ဘယ်လိုနေရမှမသိဘူးသမီးတော့စားပြီးပြီဒါနဲ့ worship လုပ်မယ်ဆိုတဲ့အခါကျတော့လည်းပဲကျွန်တော်မျက်ရည်နဲ့ပဲညီကြတာပေါ့နော်တချင်းဆိုဖို့တော့မဆူနိုင်တဲ့လောက်ဖြစ်နေတယ်တော်တော်လေးကိုခံစားခဲ့ရပါတယ်အခုထက်ဖြစ်ပါပဲအဖြစ်လို့လဲဆိုတော့ကျွန်တော်စေဥဒါကိုရူမိသားစုနဲ့ရှင်ကျွန်တော်ဒီဝင်းထင်မှာပေါ့နော်တမိသားစုလိုပဲအတူတူနေလာခဲ့ရပါတယ်ကျွန်တော်သူနဲ့ဘုံခဲ့တဲ့အချိန်ပေါ့နော်အတူတူဥစားတွေ့ဆုံကြတာကတော့1985ကျွန်တော်မြောင်းမြမှာဆယ်ရန်တပူရောက်ရှိသွားတဲ့အချိန်မှာသူကတော့မြောင်းမြမှာရှင်းနေနေပါပြီအဲ့ဒီမှာစင်တော်ဘန်ဒါကြီးမူယုံခါပါစတာတော်ထွန်းရဲ့ယုံခါမှာပေါ့နော်စရင်စရာအဲ့ဒီမှာသူအလုံးလုံးနေပါပြီအဲ့ဒီနောက်ပိုင်းသူကတော့ကျွန်တော်ထက်9နှစ်လောက်အသက်ကြီးတာပေါ့နော်သူပြီးဆုံးတဲ့အခါမှာဆိုရင်ပြန်မတွေ့ကြတော့ဘူးတော်တော်လေးပဲကျွန်တော်ပညာတော်တင်အနေနဲ့ဖိလစ်ပိုင်ရောက်သွားတယ်2005မှာနောက်2006မှာကျွန်တော်မိသားစုလာဖို့နောက် passport တွေလုပ်ဖို့ဖြစ်နေတဲ့ခါကျတော့မနေ့ညကကျွန်တော်ရဲ့ရောက်ပါပေါ့နော်အမျိုးသမီးရမောင်လေးဝေးရပြောတဲ့အတိုင်းပဲ
ยังคงมาเป็นมาเตยมาเลยအမျိုးသမီးနဲ့ခလေးလေးယောက်ပေါ့နော်ဆိုတော့ဒါပေမဲ့ပေါ့ခုနရောက်ဖာကပဲဆရာဦးဒါကိုရိုရှိတယ်သူတို့အိမ်မှာသွားပြီးတော့တဲရပါတယ်ပေါ့နော်ဆိုတော့ပတ်ကလေးမှာကျွန်တော်အမျိုးသမီးရဲ့ခလေးငယ်လေးယောက်ပေါ့နော်အဲ့ဒီတုန်းကဟာနီဆိုတော့နုဖြက်ခါစားလို့ပဲရှိပါသေးတယ်တော်တော်လေးအသက်ငယ်သေးတာပေါ့နော်အီနော့နဲ့ပီပီနဲ့ဆိုတို့ဆိုတော့ကစားဖို့ကစားဖက်တယ်ပေါ့အဲ့လိုမျိုးဆိုတော့သူတို့အိမ်မှာဆိုရင်ကျွန်တော်မျိုးသမီးကတလလုံးခလေးလေးယောက်နဲ့နေခဲ့တယ်ပိတ်ဆန်တပြားမှမပြရပါဘူးမကဘူးပတ်စတာဒါကိုကပတ်စပို့တွေပါတယ်အကုန်လုံးသူလောက်ပြီးတော့စီစဉ်ခဲ့တယ်နောက်ပြီးတော့ပေါ့ဖိလစ်ပိုင်ရောက်လာတဲ့အထိပေါ့နော်ကျွန်တော်နေရာရောက်လာတဲ့အထိသူအနေနဲ့အကုန်လုံးကိုနေသွားခဲ့တယ်ဆိုတော့ဒီကနေစပြီးတော့ပေါ့နော်ကျွန်တော်စနမီသားစုတခုလိုပဲတူနေလာခဲ့ကြပါတယ်ဒီ2006မှာမှုတော်မြတ်အတွက်ကျွန်တော်ရန်ကုန်ရောက်လာတဲ့ခါကျတော့လည်းပဲသူတို့လည်းပဲမော်လမြိုင်ကနေပြန်ပြောင်းလာတဲ့ခါကျတော့အကူကြီးပေါ့နော်ဒီမှာရှိနေတယ်ဆိုတာသိတဲ့ခါကျတော့ပို့ပြီးတော့လုံခြုံစိတ်ချတယ်ပေါ့နော်ဒီကဒီမှာရောက်ခါစားတော့ဆိုရင်တော့အတိရင်းနှီးထားခဲ့တဲ့လို့သူတို့မိသားစုပဲရှိတာပေါ့လူမျိုးဖြစ်နေခဲ့ပါတယ်ဆိုတော့အခုလူမျိုးချိန်မတန်ပဲနဲ့လွန်ကျွေသွားတဲ့အကြောင်းတွေကြားသိရတဲ့အခါကျတော့အင်မတန်မှပဲကျွန်တော်အနေနဲ့ပူဆွေးမရဖြစ်နေတာပေါ့နော်ဒီဩဂတ်လတရက်နေ့တနင်္ဂနွေနေ့သူအနေနဲ့ပေါ့နော်ဖျားနာလို့ပါဖြစ်လို့အင်းစိန်ကိုရောက်သွားလေပေါ့နော်သွားချင်တာလေအဲ့ဒါတော့လည်းပဲပေါ့သူရဲ့စိတ်ကတော့မသိဘူးပေါ့နော်သူအိမ်ကနေတခါတည်းကျွန်တော်တို့အင်းစိန်အတင်းတော်အနေနဲ့ဦးတန်ထွန်းတို့မှာပြီးတဲ့ oxygen concentrate ရောက်လာတယ်အဲ့ဒါကိုအင်းစိန်အတင်းတော်ကလည်းသူတို့မှာထားတဲ့ခွဲတန်းပေါ့နော်လာပြီးတော့ယူတဲ့အချိန်မှာပါစတာလာမေဝင်းပေါ့နော်သူအဲ့လိုမျိုးမှာတဲ့အခါကျတော့ဒီမှာဆရာဦးဒါကိုလည်းပဲအင်းစိန်မှာသူဥစ္စာလိုက်သွားမယ်ဆိုပြီးတော့ကားဆရာကပြောတဲ့အခါကျတော့ကျွန်တော်တော်တော်လေးကို shock ဖြစ်သွားတာပေါ့နော်သွားတယ်မကြပါဘူးအဲ့ဒီမှာစင်ပါစတာဒါကိုကတခါတဲ့အိမ်ကနေဆင်းလာပြီးတော့အဲ့ဒီမှာလည်းပဲထွန်းနဲ့ဖြစ်နေပါပြီဒါပေမဲ့သူ့ဘာသာသူကားပေါ်မှာတော့တက်နိုင်ပါသေးတယ်အဲ့ဒီနေ့မှာဆိုနေပဲဥစ္စာတွေဆရာမဟောင်းတို့ပေါ့နော်ဟောင်းတို့ကလည်းကျွန်တော်ကိုချစ်စီးသွားပြီးတော့ဝယ်ခိုင်းတယ်အဲ့ဒီချစ်နိုင်တို့မိသားစုကလည်းစီးရီတချို့မှာလို့ကျွန်တော်တင်ကြီးဖက်မှာစီးရီသွားဝယ်တယ်ဆိုတော့စီးရီလည်းဝယ်ခိုင်းသေးတယ်ပါပြုတ်လည်းပေါ့နော်ဒါမဲ့စတာဒါကိုကတော့အင်းစိန်မှာသူပေါ့အဝတ်အစားထုတ်တွေနဲ့ရောက်သွားတာပေါ့နော်နောက်တနေ့ဆရာမဟာတို့အောက်ဆီဂျင်နဲ့တဲ့သူအတိုင်းကြည့်တဲ့ခါကျတော့90နဲ့80ကြားပဲပေါ့နော်အဲ့လိုဆိုရင်အောက်မှာ oxygen concentrator ရှိတယ်သွားယူပြရမလားစုမလားဥစ္စာမလိုပါဘူးတဲ့အခုအင်းစိန်ကိုသွားတော့မယ်ပေါ့နော်ဥစ္စာဥဒါရှိတဲ့နေရာမှာအင်းစိန်မှာပဲအားလုံးသွားကြမယ်ပေါ့နော်အဲ့ဒီမှာလည်းပဲပေါ့ဇိုကလည်းပဲနလန်ထခါစာဆုံကလည်းပဲနည်းနည်းလေးဥစ္စာဖျားရှိသေးတယ်လို့ပေါ့နော်ဆိုတော့ကျန်တို့ကလည်း oxygen တိတ်မပြည့်တော့တဲ့ခါကျတော့ပေါ့အားလုံးအင်းစိန်မှာဆိုရင်တော့ချက်ရည်ပြုတ်ရည်ကစားတင်းတူတင်းသားတွေကကုညီလောက်ဆောင်ပြီးမှဆိုတော့လည်းဝမ်းသာပါတယ်ဒီမှာကျတော့လည်းပဲကျွန်တော်တို့ကလည်းအောက်မှာချစ်နိုင်တို့မိသားစုတစ်ခါရှင်းနေသွားပို့တယ်ဒါမဲ့ဒီမှာဆိုတော့လည်းပဲဆရာပါစတာခင်မောင်ရင်နဲ့ဥက္ကဋ္ဌပေါ့နော်တော့ဆမချူချူတော့လည်းပဲဟိုသာရင်းနေပုံမှန်သွားပြီးတော့ပို့ပြီးတယ်လို့တော့ကြားတာပေါ့နော်ဒီမှာဒါပေမဲ့အတိစိတ်ကစားကူညီဖို့တော့လည်းမလွယ်ဘူးပေါ့နော်ဆိုတော့အဲ့ဒီနေ့မှာတနင်္လာနေ့မှာဆိုရင်ပေါ့တခါတည်းအီနော့တို့နဲ့သူငယ်ချင်းပေါ့နော်နံပါတ်တော့သူတို့ပစ္စည်းတွေပြီးတော့သူတို့ကအင်းစိန်ကိုအဲ့လိုမျိုးကနေပေါ့နော်ဒီတော့ကနေသူတို့တွားကြတာတွေ့ရပါတယ်အဲ့ဒီကနေစပြီးတဲ့အခါသူတို့အင်္ဂါလည်းပဲမှောင်ကြတယ်ကျွန်တော်တို့အင်္ဂါနေစင်သူတို့အင်းစင်လှမ်းပြီးတော့ခေါ်လို့ရပါတယ်နီနာပေါ့နော်ဒါပေမဲ့အဲ့ဒီကနေမှောင်ဒီဖြစ်သွားတယ်ဆိုတော့သူတို့အတွက်အများအားဆူတောင်းပြရပါတယ်မနေ့နေ့လည်းညပေါ့နော်နောက်ပေါ့စတာကိုအချင်းမကောင်းဘူးအသေးတန်ဖြစ်နေတယ်ဆိုပြီးတော့
ကျွန်တော်ဥက္ကဋ္ဌကတော့စမချွတ်ချွတ်ကျွန်တော်ဖုန်းလှမ်းဆက်တယ်အဲ့ဒီမှာလည်းပဲဥက္ကဋ္ဌကနေပြီးတော့မြန်မာပြည်တစ်ပြည်လုံးမှာရှိတဲ့မှုတော်ဆောင်တွေခေါ်တယ်နေ့လယ်ချိန်မှာကျွန်တော်ဝိုင်းပြီးတော့မာရသွန်ဆုတောင်းတာပေါ့နော်တယောက်တယောက်တနာရီကျော်ဥဒါကူအတွက်ကကျွန်တော်ဆုတောင်းပြီးခဲ့တယ်ကျွန်တော်ဒါညီမကောင်းတဲ့အချိန်မှာအဲ့လိုမျိုးမြန်မာပြည်တစ်ပြည်လုံးမှာရှိတဲ့မှုတော်ဆောင်များဥက္ကဋ္ဌကအိုးဆောင်ပြီးတော့ဒီလိုမျိုးဒါဆုတောင်းပြီးချင်းခါရမယ်ဆိုတော့တော်တော်လေးနှစ်သိမ့်အားရဖို့ကောင်းပါတယ်ဖျားသခင်ကတော့နားရောက်မှာပါပေါ့နော်အဲ့ဒီချိန်တော့ကဆိုရင်ကျွန်တော်စိတ်ကအဲ့လိုမျိုးစဉ်းစားခဲ့တယ် now ပေါ့နည်းနည်းတက်တာလေလို့ကြားတာပေါ့နော်မနေ့ကလည်းပဲပတ်စတန်ကလို့ပြန်ပြီးတော့ emergency marathon trip ပြန်ခေါ်တယ်ကျွန်တော်တို့နေ့လည်းချိန်မှာပေါ့နော်တနင်္ဂနွေကျော်ပတ်စတာကိုတက်ဆက်လက်ပြီးတော့ပြန်ပြီးတော့မြန်မာပြည်တစ်ပြည်လုံးမှာရှိတဲ့မှုတော်ဆောင်နေပတ်စတန်ကလို့ဆောင်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဆုတောင်းပြီးတယ်ဒီလောက်ဆုတောင်းပြီးချင်းခါရတယ်ပေါ့နော်တော်တော်လည်းပဲဘာဖြစ်လို့ဖျားသခင်ကကျွန်တော်တို့ရဲ့ဆုတောင်းတန်ကို no အဖြစ်နဲ့ပြီးခဲ့တာလေကျွန်တော်ကောင်းကင်မှာပဲသိရမှာပေါ့နော်ဆိုတော့ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်အနေနဲ့ကတော့ယုံကြည်ခြင်းမရှိတဲ့တပါးသောသူများကဲ့သို့ရှင်ပြန်ထမြောက်ခြင်းကိုမယုံကြည်တဲ့သူများကဲ့သို့ဒါမဖြစ်ဘူးရန်အတွက်ရှင်ပေါ်လို့ကတော့ကျွန်တော်ကိုတမန်ကျမ်းစာထဲမှာပေါ့နော်အပိစကတော့ရှိပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ယုံကြည်သောသူများအနေနဲ့ဘုရားသခင်စီမှာကိုရောရဲ့အလိုတော်ကိုဝန်ခံတဲ့အတွက်ခွန်အားပြပါကိုရောရဲ့အလိုတော်တိုင်းတာဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးတဲ့နောက်ပိုင်းမှာတော့ဘုရားသခင်ကိုယုံကြည်ခြင်းအဖြစ်သာကျွန်တော်လက်ကင်ဆွဲဖို့ဖြစ်ပါတယ်ယောဘကပါပြောလဲကျွန်တော်အသက်ကိုယူသွားပါစီကျွန်တော်အသက်ကိုယူသွားတော့လည်းပဲဘုရားသခင်ကိုကျွန်တော်အားကိုးအောင်ပါပဲရှင်ပြန်ထမြောက်တဲ့နေ့မှာကျွန်တော်မျက်စိနဲ့ဘုရားသခင်ကိုမြင်မယ်အဲ့ဒီခါကျရင်ဒီအကောင်းဆုံးကိုကျွန်တော်ပြန်ပြီးတော့မြင်မယ်ပေါ့နော်ယောဘပြောခဲ့ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်လည်းပဲဆာဥဒါကိုကတော့အိပ်ပျော်နေပါပြီတော်တော်လည်းပဲကြံရည်တော်မိသားစုဝင်များအနေနဲ့နော်သခင်ယေရှုသင်မှာပေါ့နော်ကျွန်တော်ပြန်ပြီးတော့မိကွန်းထုတ်ကြတယ်အများကြီးရှိမှာပါဘာပဲဖြစ်ဖြစ်ရှင်ပြန်ထမြောက်တဲ့နေ့မှာဆာဥဒါကိုနဲ့ပြန်လဲပြီးတော့ကျွန်တော်တွေ့ဆုံနှုတ်ဆက်နိုင်ဖို့ရန်အတွက်ကျွန်တော်အနေနဲ့ယုံကြည်ခြင်းမှာအမြဲတမ်းအကောင်းဖို့လိုအပ်ပါတယ်ဖျားသခင်ကိုတာအမြဲတမ်းလက်ကင်ဆွဲပြီးတော့ယုံကြည်ခြင်းနဲ့ရည်တည်ပါစို့အေဆဒါကိုအဲ့ပြောချင်းပေါ့နော်ကိုယ်လွန်ချင်းဟာဆိုရင်ကျွန်တော်ကြံရည်တော်မိသားစုဝင်များမိတ်ဆွေတင်ကဟများသူကိုချစ်တော်တည်တော်သူများအားလုံးအတွက်ကျွန်တော်ရဲ့ယုံကြည်ခြင်းကိုပူမူ၍ခိုင်မာစီတဲ့ခွန်အားကြီးစီတဲ့အရာပေါ့နော်တက်တည်ဖြစ်ပါစေလို့ကျွန်တော်မေတ္တာပို့တာတယ်သူပြင်မကဘူးဤကဲ့သို့သောကဆုယောဂနဲ့စစ်ဘီယောဂနဲ့ဒုက္ခနဲ့ကျွန်တော်ကြုံတွေ့နေတဲ့အချိန်မှာတော့မှပေါ့နော်ဒီအချင်းအရာတွေကကျွန်တော်ကိုအိပ်ပျော်ရကနေမနူးထစေနိုင်ဘူးကျွန်တော်နေ့စဉ်လောက်ဆောင်ခြင်းနဲ့မာနစိတ်တွေပေါ့နော်ကိုယ့်ရဲ့အလူကိုတာလိုက်ခြင်းနဲ့စိတ်တွေကနေကျွန်တော်ကိုတန်ရှင်တော်ဝိညာဉ်တော်ကမနူးထစေနိုင်ဘူးဆိုရင်ကျွန်တော်အတွက်နိုးထဖို့အချိန်ကတော့မပြောနိုင်တော့ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ယုံကြည်ခြင်းကိုအမြဲတမ်းအားထားနိုင်တော့ဖျားသခင်ကိုချစ်တော်တာသမီးများဖြစ်နိုင်ပါစေလို့ကျွန်တော်အနေနဲ့ဒီတိတ်စကားပြောရင်းနဲ့ဆုတောင်းပါတယ်အားလုံးကိုမှဖျားရှင်ကြွယ်ဝတော်တော်ကောင်းခြင်းမင်္ဂလာတွင်လုံးချပြပါစေအာမင်ပါစတာဘောရပေါ်မှာထိုးပဲကျေးဇူးတင်ပါတယ်ပါစတာဘောရကြတော့သူအနေနဲ့အခုချိန်မှာမြန်မာ Union ဌာနချုပ်မှာ Publishing Director ဓမ္မစာပေညွှန်ကြားရေးမှူးမှာအမှုတော်ဆောင်နေပါတယ်အခုချိန်မှာဆက်လက်ပြီးတော့ကျွန်တော်အပမြန်မာရဲ့ President ဖြစ်တော့ပါစတာကပ်လန်ဌာနေပြီးတော့အချိန်ယူတော့မှာဖြစ်ပါတယ်သူပြီးတဲ့အခါမှာဆရာတင်တာနေနဲ့အချိန်ဆက်ယူတော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနိုင်ငံရေးအခက်အခဲပြဿနာကြားထဲမှာဒီလူမျိုးကိုဗစ်ယောဂါဒီယောဂါခံစားပြီးတော့
ချိယခင်ယမင်ရတဲ့တကယ်ချင်းဒီလူဖို့ဆောင်ဖက်ဒီကျွေလွန့်သွားတဲ့အခါကျွန်တော်တို့အင်မတန်မှစိတ်ထိခိုက်ပါတယ်လွန်ခဲ့တဲ့အချိန်တုန်းကကျွန်တော်တို့ရဲ့လူဖို့ဆောင်ဖက်ပါစတာဝီလ်ဆန်ဖူဆုံးသွားတဲ့အခါမှာကွယ်လွန်သွားတဲ့အခါမှာကျွန်တော်လဲကျောင်းဒီဖက်တကယ်ချင်းဖြစ်တယ်နောက်10တန်းကနေgraduation ပေါ့တည်တန်းဆင်းတဲ့အထိကျွန်တော်တို့အကြောင်းနေခဲ့တယ်အမှုတော်ဆဲမှာလဲယနေ့အထက်ထိတိုင်ပါဝင်တယ်မမျော်လင့်မဲ့သူဆုံးသွားတယ်ဆုံးသွားတဲ့အခါမှာကျွန်တော်လဲစကားတစ်ခုလေးပြောရင်ကောင်းမယ်လို့ကျွန်တော်ဆောင်းတယ်သို့တော်လည်းပဲဆောင်းတဲ့လူကလည်းသူလဲလူချစ်လူခင်ပေါ်တယ်များတယ်နောက်သူကကျွန်တော်ကိုတခါဖုန်းဆက်တယ်ဖုန်းဆက်တဲ့အခါမှာတကယ်ချင်းရင်ဖွင့်မယ်နော်ဆိုပြီးတော့ဒါမဲ့အခုကတော့ဖုန်းဆိုတော့လဲမင်းရန်ကုန်ရောက်တဲ့အခါမှာငါပြောမင်းကိုပြောပြမယ်ဆိုတဲ့ဟာဒီရှိတယ်တိုးတော့သူဆုံးသွားတဲ့အခါမှာအခုအထိပြောလို့သူကရင်ဖွင့်လို့မရတော့ဘူးသူဆုံးသွားတဲ့အခါမှာလဲကျွန်တော်စကားလေးပြောမလားလို့ဒါမဲ့မပြောဖြစ်လိုက်ဘူးအခုအထိစိတ်ထဲမှာဒီကတိကောင်းဖြစ်နေဒါကြောင့်ဒီနေ့မှာလည်းပဲချစ်ရတဲ့ခင်ရတဲ့တကယ်ချင်းလူဖို့ဆောင်ဖက်ပါစတာဒါလ်ပူကိုကျွန်တော်အနေနဲ့မနေ့ကတော့အနည်းငယ်တရားဟောခဲ့ပါတယ်အားပေးစကားပြောခဲ့ပါတယ်အခုကြတော့လဲကျွန်တော်အနေနဲ့ဒီလူကွန်ပျူတာစကားလေးပြောလိုပါတယ်ဦးဒါလ်ပူဟာတော်တော်လေးလူချစ်လူခင်များတယ်ကျွန်တော်အကောင်းဆုံးမိတ်ဆွေလို့ကျွန်တော်အနေနဲ့ဦးဒါလ်ပူကိုပြောမယ်ဆိုရင်သခင်ခရစ်တော်ကလူတိုင်းအတွက်အကောင်းဆုံးမိတ်ဆွေဖြစ်တယ်ဆိုတဲ့လူဦးဒါလ်ပူကတော့အကောင်းဆုံးမိတ်ဆွေငါရဲ့မိတ်ဆွေဆိုပြီးတော့ပြောမယ်လူအားလုံးဖြစ်တယ်နောက်သူ့ရဲ့နောက်ဆုံးခရီးပို့ဆောင်တဲ့မိတ်ဆွေတငယ်ချင်းဆွေမျိုးများကျွန်တော်မျက်နှာတွေ့ရတဲ့အခါမှာကျွန်တော်စိတ်ထဲမှာဘယ်လိုရှိလဲဆိုတော့ဒီလိုလူချစ်လူခင်ပေါ်တဲ့တငယ်ချင်းနန်းတော်ဒါသူကတော့အခုဆုံးသွားတယ်ကျွန်တော်စိတ်ထဲမှာတော့သူနဲ့အတူတီတွားခြင်းနဲ့ဆန္ဒတောင်ရှိလာဘယ်လိုဖြစ်လဲဆိုတော့ဒီလောက်သူ့ကိုပို့ဆောင်တဲ့လူရှိတယ်ဒီလောက်မျက်နှာပြပြီးတော့လိုက်လံပို့ဆောင်ကြတယ်နောက်ကျွန်တော်ကအခုသူ့လူမျိုးတီးပြီးတော့ကျွန်တော်ကိုဘယ်လောက်ပို့ဆောင်မလဲဘယ်လောက်အမတ်ရစရာစကားများဘယ်နှယောက်ကပြောမလဲအဲ့ဒါကိုနားထောင်ပြီးမှကျွန်တော်အသက်ပြင်ရှင်တယ်ဆိုရင်အဲ့လိုမျိုးကျွန်တော်ဖြစ်ချင်ပါတယ်အဲ့လိုကျွန်တော်ပြောတဲ့အခါမှာဆိုရင်တော့အခုကကိုဗစ်ရောဂါတို့ဘာတို့ရှိတဲ့အခါမှာဒီကိုကပ်လင်ထံကတော့သူ့ရဲ့စကားနှုတ်မှာတရားကလိုက်လာတယ်လို့ခင်ဗျားတို့လည်းပဲလာမဲ့အချိန်ဆိုတာပြောလို့မရဘူးဒီချင်းတမန်ကဘယ်သူခေါ်သွားမလဲဆိုတာပြောလို့မရတော့တခုခုဖြစ်တယ်ဆိုရင်တော့သူ့ရဲ့စကားနှုတ်မှာတရားကလာတာလို့ခင်ဗျားတို့မထင်မိဘူးစိတ်ထဲမှာမထားဘူးလဲကျွန်တော်တတိပေးလိုပါတယ်အဲ့ဒီလူချစ်လူခင်ပေါ်တဲ့ဆရာတန်းတော်ဒါဒီလိုကျွန်တော်ကုံပြရတဲ့အတွက်ကြောင့်လဲကျွန်တော်ကျွန်တော်ကုံယူတယ်ဆိုတဲ့အကြောင်းလေးပြောလိုပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီလောက်ခင်ရတဲ့ဆရာဦးနန်းတော်ဒါသူဒီလိုကျွေလွန့်သွားတဲ့အခါမှာသူဆုံးသွားတဲ့အခါမှာအခုကျွန်တော်တို့ခုနအမြင်တွေ့တဲ့အတိုင်းပဲဖြစ်ပါတယ်သူဟာဆိုရင်ဒီလိုမျိုးနိုင်ငံကြီးဒီလိုမျိုးယောဂကတ်ဆိုးမရှိခဲ့တော့တဏိတော့လူတိုင်းကတော့တည်ရမှာသူဒီလိုမျိုးပြဿနာကြားထဲမှာမတည်ရခဲ့တော့မဆုံးရခဲ့တော့သူကတော့လောကစကားနဲ့ပြောမယ်ဆိုရင်အရာရှိတစ်ပါးပဲဖြစ်ပါတယ်လူချစ်လူခင်များတဲ့သူဖြစ်ပါတယ်သူဟာအခါနာနာနဲ့တကြူရမဲ့ပုဂ္ဂိုလ်နောက်သူဘီနာမှာအမျိုးဒီနောက်တငယ်ချင်းမေးဆွေးဒီဝရနေမဲ့
ပုဂ္ဂိုလ်ဖြစ်ပါတယ်တူတော်လည်းပဲသူကအခုသူဆုံးသွားတဲ့အခါမှာသူပိနာမှာဘယ်သူမှမရှိနိုင်ဘူးသူပိနာမှာဘယ်သူမှကတ်လို့မရတဲ့အခြေအနေမျိုးမှာရှိပါတယ်သူကတော့ကြက်ကလေးငှက်ကလေးခွေးကလေးလို့ဒါမရှိအောင်တွားပြီးတော့မိမြို့ကြက်ကလေးတွေတောင်ကျွန်တော်တို့ကြိုက်တဲ့နေရာမှာမိမြို့တကြိုလို့ရသေးတယ်ဒါပေမဲ့သူကတော့အဲ့လိုမျိုးမရတဲ့အခြေအနေမျိုးမှာရှိတဲ့အခါချစ်ရတဲ့တကယ်ချစ်တဲ့အတွက်ကျွန်တော်အနေနဲ့လုံးဝမကြည်တတ်နိုင်ပါဘူးလုံးဝအစိတ်မကောင်းဘူးကျွန်တော်နဲ့အတူခမရတို့လည်းလုံးဝစိတ်ကောင်းမယ်လို့မထင်ပါဘူးတိတ်ပြီးတော့ရည်နာမိပါတယ်ဆိုတဲ့အကြောင်းမကြည်နိုင်တဲ့အကြောင်းကျွန်တော်အနေနဲ့ဖွင့်ပြောလိုပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ရဲ့ဝကဘဝဆိုရင်စဉ်းစားတဲ့အခါမှာအမှုတော်ဆောင်တယ်စက်ကကြတယ်တူတော်လည်းပဲဒီလိုမျိုးလိုင်းခကြီးမှာဒီလိုဆုံးသွားတဲ့အခါမှာအင်မတန်မှကျွန်တော်တို့ရဲ့မိသားစုဘဝကပြောင်းပြဲမောက်လန်ပြီးတော့ဘဝကတော့ဒီကမောက်ကမဒီဖြစ်သွားတာကျွန်တော်တို့တွေ့ရပါတယ်ဒီမှာကျွန်တော်မနီးကလည်းတစ်ချက်ပြောတော့ပါတယ်ပါတော့တတိယလဲဆိုတော့ရန်ကုန်ယူနီယံမှာယူနီယံအတွင်းရေးမှူးအနေနဲ့အမှုတော်ထမ်းဆောင်ခဲ့တဲ့ပါစတာကိပဇနန်မမျော်လင့်ပဲနဲ့ဆုံးသွားတဲ့အခါမှာသူမင်းမကပြောတယ်သူကျွန်တော်ထပ်ဆင်းပြီးတော့ကျွန်တော်ပြောကြားရပါတယ်ကျွန်တော်ကိုယ်နဲ့တော့မကြားခဲ့ပါဘူးမနေ့ကတော့ကျွန်တော်တစ်ချက်ပြောလိုက်ပါတယ်မီစီစကစ်အနေနဲ့သူယောက်ျားဆုံးသွားပြီးတော့တကြူမဲ့အချိန်မှာသူဘယ်လိုငိုလဲဆိုတော့โอเคဘယ်မှာတော့ရမှာလဲဘယ်မှာတော့နေရမှာလဲအခုမီရှင်အင်မှာဝဟောင်နူတို့နေရသေးတယ်မိသားစုဒါပေမဲ့ဥဒါပူမရှိတဲ့နောက်ပိုင်းမှာအဲ့ဒီအင်မှာသူတို့နေရတော့မှာမဟုတ်ဘူးဥဒါပူလည်းပဲအင်နဲ့ယာနဲ့ရှိတာမဟုတ်ဘူးနော်သူမိသားစုအနာကသူတို့ရဲ့ရှိခရီးစဉ်ဘယ်လိုဆက်သွားမှာလဲဆိုတဲ့ဟာကျွန်တော်တို့ရဲ့ဝကဘဝလည်းပဲဒီလိုမျိုးတည်ချင်းစီတမန်ကလာလေပတ်တဲ့အခါမှာဒီလိုမျိုးကြုံရတဲ့အခါမှာကျွန်တော်တို့ရဲ့ဘဝကပြောင်းပြန်လှန်သွားတတ်တယ်ကျွန်တော်တို့ရဲ့ရှိခရီးကဘယ်လိုလျှောက်ရမှာလဲဒီအချိန်မှာကျွန်တော်တို့ရဲ့လူဖို့ဆောင်ဖက်ချီရလဲတူဒီလူဖို့ဆောင်ဖက်ဒီလိုမျိုးကြုံရတဲ့အခါမှာကျွန်တော်တို့ရဲ့စိတ်တရားရာအားပေးမှုဒီအမတန်မှလို့အပ်ပါတယ်ဒီလိုမျိုးအချိန်အခါမှာဆိုရင်ကျွန်တော်တို့ရဲ့ဆူတောင်းခြင်းအမတန်မှတူလိုအပ်ပါတယ်နောက်တချို့တတ်နိုင်တဲ့လူဒီကျွန်တော်တို့ငွေကြီးအားဖြင့်တော့လကောင်းကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေဂုဏ်ရည်နိုင်ဖို့ရတယ်ဒါလည်းပဲတစ်ဖက်ကနေတက်ရှင်နေနိုင်တက်ရှင်တဲ့ကျွန်တော်တို့ကျမတို့အတွက်ဂုဏ်ရည်နိုင်တဲ့အခွင့်အရေးဖြစ်ပါတယ်အပြောအားဖြင့်တော့လကောင်းစိတ်ဓာတ်အားပေးမှုဝိညာဉ်ရေးဖက်မှာဆူတောင်းပေးခြင်းငွေကြီးတတ်နိုင်တဲ့ဘက်ကနေအနဲ့အမျက်စတွေဖြင့်ကျွန်တော်တို့ပါဝင်ဂုဏ်ရည်တဲ့မှုလူအပ်တယ်ဒီဟာလည်းပဲကျွန်တော်တို့ရဲ့အခွင့်အရေးဖြစ်တယ်ဆိုတဲ့ဟာလည်းပဲကျွန်တော်မျှဝေလိုပါတယ်ကျွန်တော်တို့လည်းပဲဘယ်အချိန်ကျွလွတ်သွားမလဲဆိုတာပြောလို့မရဘူးကျွန်တော်တို့ရဲ့ဝါကအချင်းချင်းကျွန်တော်တို့ဒီအားပေးကူညီမှုအင်မတန်မှလိုအပ်တဲ့အကြောင်းလဲကျွန်တော်ပြောလိုပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ပြောလို့ဒါကတော့ဆရာဦးဒါပူဆိုရင်တော့တငယ်ချင်းလည်းဖြစ်တယ်တငယ်ချင်းလည်းဖြစ်တယ်ခုနအားလုံးရဲ့တငယ်ချင်းဖြစ်ပါတယ်ကျွန်တော်အခင်ဆုံးအချစ်ဆုံးလို့ကျွန်တော်တို့လူတိုင်းကတော့ကျွန်တော်တို့
ပြောကြမယ်သူလည်းပဲလူတိုင်းအတွက်အကောင်းဆုံးမိတ်ဆွေဖြစ်ခဲ့တယ်ကျွန်တော်ဆိုရင်တော့ရန်ကုန်သွားတယ်ဆိုရင်သူ့အိမ်မှာပဲတဲတယ်နောက်ပြီးတော့ဝင်ထွက်တယ်ရှိတာစားတယ်နောက်ကျွန်တော်စားတယ်ဆိုရင်တော့ဘာရှိလဲသမင်းကျန်ဟင်းကျန်နောက်ရှိတာစားပြီးတော့တဲခူတယ်နောက်ကျွန်တော်လူအပ်တဲ့လေမိသားစုကိစ္စလူမှုရေးကိစ္စအားလုံးကူညီတယ်ကျွန်တော်ကိုကူညီတဲ့ကူညီတယ်လူတိုင်းကိုလည်းကူညီတယ်သူကတန်းတူဆက်ဆံတဲ့လူဒီလိုမျိုးကျွန်တော်ခုရန်ကုန်သွားမယ်ဆိုရင်တို့ကိုတွေ့တော့မှမဟုတ်ဘူးအဲ့လိုဖြစ်တဲ့အခါအမတားမိသားစုတဲ့အတူကြည်ကွဲတဲ့အကြောင်းကျွန်တော်အနေနဲ့ထပ်လောင်းပြီးတော့ရင်ဖွင့်လိုပါတယ်နောက်ဆုံးတစ်ခုအနေနဲ့တော့ကျွန်တော်အနေနဲ့အမတ်တရားလေးတစ်ခုတော့ကျွန်တော်ပြောလိုပါတယ်ကျွန်တော်တို့တကယ်ချင်းဆိုပြီးတော့အဲ့ဒီဒေါက်တာမုံနောက်ထောင်လမုံဆရာလမ်ဂျင်နောက်ပြီးတော့ဆရာဒါပူဆိုတော့ကျွန်တော်တို့သူ့အိမ်မှာပဲကျွန်တော်တို့ကျင်းချက်တွေဖြစ်စီတဲခုတက်ကြတယ်တဲခုတဲ့အခါသူ့ရဲ့ဇနီးဟောင်းတို့ကပြောပါတယ်မင်းတို့ကဒီလိုမျိုးဆုံးမိပြီးဆိုရင်မင်းမလည်းတတိမရဘူးခလေးလည်းတတိမရဘူးအဲ့လိုမျိုးသူကျွန်တော်တို့ကိုပြောတတ်တယ်ကျွန်တော်တို့ကတော့လည်းရည်ကြတာပေါ့အဲ့ဒီလိုတနည်းကြတော့ကျွန်တော်ကျုပ်သုံးပြီးကျောင်းမှာကျောင်းအုပ်အနေနဲ့တာဝန်ထမ်းဆောင်နေတဲ့အခါမှာသူက Union ဘာနာရေးမှုဆီလမ်ဂျင်ကတော့မီရှင်ဘာနာရေးမှုအနေနဲ့သူတို့တီးတင်ဖက်ကိုတက်သွားတယ်တကယ်ကကျွန်တော်အိမ်မှာလာကြတယ်ကျွန်တော်အိမ်မှာလာပြီးတော့ဆရာဒါပူလည်းပဲအေးလူနဲ့ဟာတာတော်ပြောတတ်တယ်သူကနောက်ပြီးတော့ဆီလမ်ဂျင်နဲ့သူတို့နှစ်ယောက်ဟာတာတွေပြောရည်ကြတယ်ကျွန်တော်တို့ညနေစာစားတယ်ဆောင်းရာသီဖြစ်တဲ့အင်မတန်မှချမ်းတယ်တီးတင်မှာဆိုရင်တော့ရေတောင်ခဲတယ်အဲ့လိုမျိုးဖြစ်တဲ့အခါမှာသူဟာတာတွေလုပ်တယ်ကျွန်တော်တို့ရည်ကြတယ်ဆိုတော့လဲကျွန်တော်လဲဟာတာတိတ်မလုပ်တတ်တော့ကျွန်တော်လဲဟာတာလုပ်တယ်ကဲဥဒါခမရအတေးဒီတက်တော့မယ်အင်မတန်မှချမ်းမယ်ဆိုတဲ့ဆိုတော့ခမရတော့အိတ်လို့ရမှာမဟုတ်ဘူးအိတ်လို့ရမှာမဟုတ်ဘူးဒါရောခမရမိမနယောက်ယူရှိမှဖြစ်မယ်တယောက်ဘီတစ်ချက်မှာအိတ်ခမရအလဲမှာအိတ်ပြီးတော့တစ်ဖက်မှာတယောက်အိတ်ဆောင်းလေးချုံအဲ့ဒါမှအိတ်လို့ရမယ်လို့ကျွန်တော်ပြောအဲ့လိုကျွန်တော်သူတို့ဟာတာလုပ်တဲ့ဟာကိုကျွန်တော်အဲ့ဒါပြောလိုက်တဲ့အခါမှာကျွန်တော်မိန်းမကသမင်းခုပြီးရင်ဟင်းခုပြီးရင်နဲ့ကျွန်တော်ကိုပြောတယ်မင်းကပါစတာလုပ်ပြီးတော့မင်းပြောတဲ့စကားဟာတာလုပ်တဲ့ဟာကမင်းပါစတာပြောမဲ့စကားတော့မဟုတ်ဘူးဆိုပြီးတော့ကျွန်တော်ကိုမျက်မှောင်ကျုပ်ပြီးတော့ကျွန်တော်ကိုကြည်တယ်အဲ့လိုကြည်တဲ့ခါကျတော့အဲ့ဒါကိုဆရာလမ်ဂျင်နဲ့ဆရာဒါပူကတိတ်တဘောကြပြီးတော့ယနေ့ထိတိုင်မောင်နိုးနုကနင်ပြောခဲ့တဲ့စကားမကြိုက်ဘူးတော့မင်းခရီးသွားတဲ့ခါတတိထားဆိုပြီးတော့ကျွန်တော်ကိုပြောတယ်ဒါလဲဆရာဒါအခုအချိန်မှာ तू မရှိတော့အချိန်မှာतू အတွက်အမတ်ရဆရာဖြစ်တယ်ဆိုတဲ့အကြောင်းလေးနဲ့ကျွန်တော်အဆုံးသတ်ပါမယ်အားလုံးကိုလည်းကျေးဇူးတင်ကျန်တာအတွက်လည်းပဲတိဆောက်ဆရာမြတ်ဖြစ်ပါစေလို့ကျွန်တော်အနေနဲ့ပြောကြရင်းနေကုန်ချုပ်လိုက်ပါတယ်ကျေးဇူးတင်ပါတယ်အင်ရှင်မြတ်ကူစာပါစတာကပ်ကိုအထူးပဲကျေးဇူးတင်ပါတယ်ပါစတာကပ်ပြန်ထန်နေတဲ့အခုချိန်မှာအပမြန်မာအထင်မှန်ပေတိုက်ရဲ့ဥက္ကဋ္ဌကြီးဖြစ်ပါတယ်အခုချိန်မှာကျွန်တော်နေနဲ့ဆရာတင်တန်ကိုအချိန်ပေးကြပါစို့ဆရာတင်တန်ပြီးတဲ့အခါပါစတာခမုံအချိန်ယူတော့မှာဖြစ်ပါတယ်အားလုံးကိုသူပဲကျေးဇူးတင်ပါတယ်နော်တကယ်တော့ကျွန်တော်သမင်းတပဲစကားပြောပါဘာကြောင့်လဲဆိုတော့အခုကျွန်တော်ဆရာဦးနန္ဒိုဒါဆိုတာကျွန်တော်သူ့ကိုဆရာကြီးလို့ပဲကျွန်တော်ခေါ်နေကြပါတကယ်တော့ကျွန်တော်ကသူ့ရဲ့အရင်အိမ်ပြန်ခရီးလမ်းကိုလမ်းလျှောက်ခဲ့တာပါသို့တော့
ယနေ့မှာသူကကျွန်တော်ရဲ့အရှိဘက်ကနေဖြတ်ကျော်ပြီးတော့အိမ်ပြန်ခဲ့တတိယစရာအကြောင်းရင်းတွေကတော့အများကြီးပါပဲအမျိုးသမီးကလာပြောတယ်ကျွန်တော်ရဲ့အိပ်ရာပေးပါဆရာဦးနန္ဒိုဒါစုံသွားပြီအဲ့ဒါနဲ့ကျွန်တော်အိပ်ရာကနေချက်ချင်းထားလိုက်ထားပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်စဉ်းစားလိုက်ဟာသူနဲ့ငါနဲ့ရန်ကုန်မှာတွေ့ရအောင်မှာဒီစာလေးဒီမှာစာလေးတစ်စောင်လွန်ခဲ့တဲ့ပြောရမယ်ဆိုလို့ရှိရင်မပြားငယ်ကပို့လိုက်တဲ့အရာလေးဆရာသိဆရာကြီးတို့ရန်ကုန်မှာတွေ့ကြတာပေါ့ဆိုပြီးတော့ကျွန်တော်နောက်ဆုံးစာလေးတစ်စောင်မကြသေးဘူး DEMS Domestic Express email နဲ့ပို့ပေးလိုက်အလုပ်ငန်းမှာတိကျတယ်ဆရာကြီးတယောက်ဖြစ်နောက်တစ်ခုကတော့ပြောရမယ်ဆိုလို့ရှိရင်အင်မတန်မှတစ္ဆာရှိဘာတစ္ဆာရှိလဲလို့ပြောမယ်ဆိုရင်ကျွန်တော်ကိုတွေ့တဲ့အခါကျမှမေးပါအင်မတန်မှအရေးကြီးတဲ့လုပ်ငန်းတွေအသင်းတော်နဲ့ပတ်သက်တဲ့အရာတွေရှေ့တန်းကမြဲမြဲမမတ်ရက်တည်ပြီးတော့ဖရာအတွက်စက်ကပ်ခဲ့ပြီးတော့ဂတိပြုခဲ့တဲ့လူတစ်ယောက်ဖြစ်ဘာလဲဆိုတာတော့ယေရှုရဲ့နောက်ကျွန်တော်ကိုတွေ့ရင်ပေးပါဒါကြောင့်ကျွန်တော်ယနေ့မှာဆရာကြီးကျွန်တော်ရဲ့တငယ်ချင်းဦးနန္ဒိုဒါကျွန်တော်လေးစားပါယနေ့သူအိမ်ပြန်သွားတာပါမိတ်ဆွေကျွန်တော်တို့လည်းပဲအိမ်ပြန်ရမှာပါကျွန်တော်လည်းအိမ်ပြန်ရမှာပါနောက်ပိတ်ဆုံးကြံရည်တဲ့ကျွန်တော်ရဲ့တူမသူ့ရဲ့သားသမီးတွေကိုမိသားစုအားပေးချင်တာကဘာလဲဆိုတော့ရှင်ယောအခန်းကြီး14အငယ်3လောက်မှာဘုရားသခင်အိမ်တော်မှာပြန်ပြင်ဆင်ထားပြီတဲ့အခန်းအများကြီးရှိတယ်အခန်းအများကြီးရှိယနေ့ကျွန်တော်ရဲ့တငယ်ချင်းသူအခန်းလေးကိုသူခြိလန်းပြင်ဆင်ဘုရားသခင်ကသူ့အတွက်ပြင်ဆင်လိုက်တယ်ဒီနောက်ပြီးတော့ကျွန်တော်တို့အဲ့ဒီခြေရာကိုသွားရမှာပါကျွန်တော်လည်းအိမ်ပြန်ရမှာပါဒါကျွန်တော်တို့ကလောကဆိုတာဧည့်သည်ပါပဲဆိုတာကိုအားပေးခြင်းနဲ့တငယ်ချင်းရဲ့တစ္ဆာတရားတငယ်ချင်းရဲ့အလုံးမှာစိတ်ဆက်မှုအတွက်လည်းဂုဏ်ယူအားပေးရင်းနဲ့ကြံရည်သူမိသားစုနဲ့အတူဆက်တူထက်မြတ်ဝမ်းနေပါတယ်ဆိုတာကိုပြောရင်းနဲ့မိကုံချုပ်လိုက်ပါအားလုံးကျေးဇူးတင်ပါတယ်ဆရာဦးတန်တန်ကိုအထူးပဲကျေးဇူးတင်ပါတယ်ဆရာဦးတန်တန်အနေနဲ့မြောင်မြမှာUMS မှာအမှုတော်ထမ်းဆောင်တာဖြစ်ပါတယ်လူသားသူလေးရဲ့ရှင်ပွန်ရောက်ချက်ဖြစ်ပါတယ်ခုချိန်မှာဆက်လက်ပြီးတော့ကျွန်တော်နဲ့ပါစာခမုံအချင်းယူတော့မှာဖြစ်တယ်သူပြီးတဲ့ခါကျတော့လေလုံးကနေပြီးတော့ပူပေါတောင်းအနေနဲ့အစင်တင်လုပ်ထားဖို့နည်းနည်းကျင်းရပါရစေအခုချိန်မှာပါစာခမုံရဲ့အချင်းယူတော့မှာဖြစ်ပါတယ်စကားပြောခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်တို့လူတိုင်းရဲ့အမိတ်ဆွေတငယ်ချင်းအကူလည်းဖြစ်တယ်အဖိုးလည်းဖြစ်တယ်ဤကဲ့သို့ခရစ်တော်၌အိပ်ပျော်တော်ရခြင်းအကြောင်းရင်းကလူတော်များများကတော့ပြောသွားခဲ့ပါပြီပြောတဲ့အချက်တွေကျွန်တော်နားထောင်တဲ့အခါ
ပါစာဒါလ်ပူကဘယ်လောက်တဘောကောင်းလဲသူ့ရဲ့ကောင်းချက်ကြီးပဲဖြစ်နေတယ်ဆိုတော့ဒီနေ့ကျွန်တော်အဲ့အကြောင်းဒီများများပြောမယ်ဆိုရင်တော့ကျွန်တော်အစီအမလည်းပြောစရာတော့အများကြီးရှိတယ်ကျွန်တော်တို့အကြောင်းဒီပဲလက်ဖြစ်တယ် MTC အတူတူနေခဲ့တယ် MBA လည်းနေခဲ့တယ်ကျွန်တော် admin တက်တဲ့ခါမှာလည်းသူနဲ့အတူတူတက်ခဲ့ပါတယ်ဆိုတော့ကျောင်းတော့တော်တော်နှစ်ပေါင်းများစွာအတူတူတက်ခဲ့ပါတယ်ဘွဲယူတာလည်းအတူတူပဲကြားတယ်ခုနမနီးရဆရာဖူလာပြောတယ်လို့ကျွန်တော်တို့အစုကြီးမှာတရားပွဲလောက်တာလဲကျွန်တော်တို့အားလုံးအတူတူကြီးပဲသူတော့များများပြောမယ်ဆိုရင်တော့များများရှိတယ်တို့တော့လည်းပဲများများတော့မပြောတော့ပါဘူးကျွန်တော်ပြောချင်တာကတော့အထူးသဖြင့်လူတိုင်းကသူများထက်ငါ့ကိုပိုချစ်တယ်ပါစာဒါလ်ပူကဆရာဒါလ်ပူကကျွန်တော်တို့ကတော့ဟိုတော့ကကျောင်းနေပဲဆိုတော့ပါစာဒါလ်ပူလည်းမခေါ်ဘူးတချို့တော့ကိုကျော်ခေါ်ပါတယ်လို့တော့ကျွန်တော်တအားရင်းနေတဲ့အဖွဲတွေကတော့ဒေါက်တာဒါလ်ပူပဲခေါ်တယ်အဲ့ဒါတကယ်ချင်းတရားမိတ်ကိုလာမသိဘူးတယောက်မှမပြောဘူးကျွန်တော်ကိုကျော်တိတ်မခေါ်ဘူးကျွန်တော်ကတော့ဒေါက်တာဒါလ်ပူပဲကျွန်တော်ခေါ်ပါတယ်ကျွန်တော်တို့ဖွဲ့တည်ရဘာပဲဖြစ်ဖြစ်ဒီနေ့သူ့ရဲ့သူ့အောင်မြင်တရေရတဲ့အနေနဲ့ပြောကြဆိုကြတဲ့ခါမှာကျွန်တော်အနေနဲ့ပြောချင်တာကတော့သူများကကျွန်တော်ကိုပိုချစ်တယ်ဆိုတဲ့ခံယူချက်ရှိတယ်လို့ကျွန်တော်မှလည်းခံယူချက်ရှိတယ်သူနဲ့လည်းတအားကိုရင်းနေတဲ့ခါကျတော့ပြောမယ်ဆိုရင်ကျွန်တော်ရန်ကုန်မှာသူတို့အိမ်တွားလေတဲ့ခါမှာကျွန်တော်တွားအိတ်တယ်အိတ်တဲ့ခါမှာဆရာမဟောင်းတို့ကနင်တို့နှစ်ယောက်ဒီလောက်ချစ်တာဘာကြောင့်အဲ့လောက်တော့မှချစ်ရတယ်ဆိုပြီးတော့ကျွန်တော်အိတ်ခါနီးမှာအိတ်ရပင်ပြေးတယ်ပင်ပြေးလိုက်တော့သူ့ရဲ့ဇနီးနားမှာမအိတ်ဘူးကျွန်တော်လည်းပဲလာအိတ်တယ်ထူးဆန်းတယ်နော်ကျွန်တော်အတက်တာမှာတငယ်ချင်းတွေကျွန်တော်ဒီဓမ္မဆရာကြီးစီမှာလည်းတွားလဲပါတယ်တိတ်များတော့အဲ့လိုမတွေ့ဘူးတယောက်နှစ်ယောက်သုံးယောက်လောက်တော့ရှိတယ်သူ့ဇနီးစီမှာမအိတ်ပဲနဲ့ကျွန်တော်ရောက်ပြီဆိုရင်တအားဝန်တာလွန်းလို့ပျော်လွန်းလို့ကျွန်တော်စီမှာပဲလာအိတ်တယ်အိတ်ညဆိုရင်သူ့ဇနီးနားမှာမအိတ်ဘူးသူ့ဇနီးကလည်းနင်တို့နှစ်ယောက်အတူတူအိတ်တော့ဒီလောက်တော့မှချစ်ရတယ်ဆိုပြီးတော့ကျွန်တော်အနေနဲ့ကိုယ့်အကူစဉ်းစားတာပေါ့သူ့ဇနီးကတော့မှတော်ကိုချစ်တယ်လို့မြင်တယ်ဒါကျွန်တော်အပေါ်မှာအဲ့လိုချစ်တယ်လို့ကျွန်တော်ထင်လိုက်တော့တကယ်ချင်းနေပြောလိုက်တဲ့အခါကျတော့လူတိုင်းမှာအဲ့လိုညီတူညီမျှမေတ္တာထားတဲ့ဓမ္မအမှုဆောင်ဆရာကြီးပါစာကြီးဖြစ်နေတယ်ဆိုတာကျွန်တော်ရှင်းဦးဆိုတာပြောကြားလိုပါတယ်နောက်သူရဲ့မေတ္တာရဖွဲ့မှုကတော့တစ်မျိုးကျွန်တော်လူဟူပြောဒီပြောနဲ့တခါစားလိုက်နဲ့အဲ့လိုမဟုတ်ဘူးသူကဘယ်လိုမိတ်တာဖွဲ့လဲဆိုတော့ကျွန်တော်ဒီမှာမှတ်တရက်နေတယ်တူလာနေတယ်လာတော့ကျွန်တော်နားမှာလာနေတယ်လာနေတော့ဘယ်ဖက်မှာလာရက်တယ်ဆိုပါတော့ကျွန်တော်ညာဖက်ပခုံးပြပြတဏီယာကိုသူ့လက်ချောင်းနဲ့လာထိုးနေတာထိုးတော့ကျွန်တော်ဟိုမှာလူတယောက်ရှိတယ်ထင်တော့သူ့လက်ဖြစ်နေတယ်သူအဲ့လို white ပြီးတော့ကျွန်တော်ကိုဂလိထိုးတယ်အဲ့လိုအချင်းတွေသူ့မှာရှိတယ်နောက်ပြီးတော့စတွေ့ချင်းလဲသူဘယ်လိုစလဲဆိုတော့စကားတော့မပြောဘူးသူ့ရဲ့လက်ချောင်းလေးတအားမာတယ်သူ့လက်ချောင်းကတအားတောင့်တယ်အဲ့ဒါနဲ့အခုကျွန်တော်ကိုဂလိထိုးပြပြတဏီယာပြပြအဲ့လိုထိုးပြီးတော့အဲ့ဒါနဲ့ကျွန်တော်တယောက်တည်းကိုအဲ့လိုလုပ်တာကဘယ်ဟုတ်မလဲကျွန်တော်ချင်းလူမျိုးတွေရဲ့ရင်းနှီးမှုအနေနဲ့လားလို့ကျွန်တော်ကြည့်တော့ဘယ်ဟုတ်မလဲဒီမှာကချင်ရောကရင်ရောတငယ်ချင်းတွေကျွန်တော်ထက်တော့မှပူတိကြတယ်ဒီမှာဒေါက်တာဒါလ်တော့မလွယ်သူတို့ဒေါက်တာဒါလ်ဆရာဒါလ်အဲ့လိုပဲခေါ်ကြတယ်ဒေါက်တာဒါလ်တော့မလွယ်ဘူးအနားမှာမနေနဲ့သူဂလိထိုးလိုက်မယ်ဟုတ်တယ်ဒီဆရာပါစာဦးကလပ်တော့ပါစာဒါလ်တော့မလွယ်ဘူးအနားမကနဲ့သူအဲ့လိုပြောတယ်သူကလူတိုင်းကိုသူထက်တက်ကြီးတဲ့လူလည်းသူစတယ်အဲ့လိုလို့တော့သူလူတွေကသူ့မုန်းမလားလို့ဘယ်ဟုတ်မလဲသူအဲ့လိုမိတ်တာရဖွဲ့တဲ့ပုံစံကလူတွေကပူချစ်လေဖြစ်နေတယ်ပူချစ်လေပဲဆိုတော့ကျွန်တော်ဆိုလိုတာကတော့သူရဲ့အထာဒါကလူတွေကတက်လုံးမမြင်နိုင်တဲ့အရာတွေဖြစ်တယ်
ตะขาจารอตูกูไรเล่เปียวเรจนอเลชีเดตุยเดตูลูได้กูเสียชีจนอเทละเตจีเลลูเลตัวเอลูเวไม่พ่อยตัดเดตาเนี่ยเอลูเตวเนี่ยตูเล็ดช่องลีเนี่ยเอลูทูเรทูรอภาษาอุเซมียเตงะเสียระอัฐาตีไรดอตูช่องไรยอช่องไรเดค่ะไอ้ปะคงมาทูบีเนี่ยโชว์ตัวรอดีเย็นปัดดีนะปอนี่เลยเนี่ยกูตัวทูมีรอปนเป๊ะไปรอตุยทันนี่เลยนี่ภาษาดาลปัวนี่เรามาตัดดอกบูตัวอานาไล่เชลเลยตัวดอกเลยเว้ภาษาเซมียเตงะรอเเสียระปัวรอเอลูเว้นะเราตั้งเงี้ยชีอาศิษย์เว้ใส่สูไม่ลาโลเป้ห้องไม่เลยไอ้ด่านเนี่ยตั้งเงี้ยชีอาศิษย์โลตัวภาษาเทมาทั่วลาเลยตัวตัวเย่ไม่ตายพวยมุจนเราจีเวลาโลเป้ชินดอนนี่ไล่ลูเป้เป้ห้องไม่เลยเอาไปยาเสียจีดีก็ซะลุงตัวถ่ายส่วนตัวเย่ไม่ตายพวยมุหาจนเราไม่มีบูจนเราสัตว์ภาษาเนี่ยเปียวไล่เนี่ยหาตาโลไล่เนี่ยเปียวตัวหาเราอามันยาเสียอันใหญ่สิเดส่วนเราไอ้เราจะลูได้กันง่ากูปูชิดเดเอลูအခုပြင်ဆင်အငင်းစားသွားတဲ့ဆရာကြီးတွေကတော့ပါစာသားကိုမကတ်နဲ့နော်သူကလေးထူလိုက်မယ်ဘာညာဆိုတော့အဲ့ဒါကိုလူတိုင်းကအခုကျွန်တော်ကြည့်ရတာအခုဒီယောဂနဲ့ကွယ်လွန်သွားတာလူတွေမြောက်များဆိုတာရှိတယ်ကျွန်တော်အတင်းတော်မဟုတ်တဲ့လူလည်းအများကြီးရှိတယ်နမဆရာတကယ်နာမည်ကြီးပုဂ္ဂိုလ်တွေလည်းရှိတယ်တို့တော့ဒီတစ်ခါကျွန်တော်ကြည့်လိုက်တော့ပါစာသားပူကိုအဲ့လိုဖျားနာတဲ့ခါမှာสุดตองพี่เลยลูดีซูมเทมาเบลล์เต็มเลยจนเราจีไรดออเมียซุงအခုဒီနေ့ကျွန်တော်ကြည့်လိုက်တော့လဲ300ကျော်400နီးတက်လာတယ်ဆိုတော့ဘယ်လောက်ပဲနာမည်ကြီးဘယ်လောက်ပဲမိတ်ဖွေသူဟာအတာဆုံးဖြစ်နေတယ်ဒါခရိယန်လောကမှာဆိုရင်လူမှုရေးမှာသူကအင်မတန်မှဝင်ဆန်းတယ်လို့အပြောအဆိုမဟုတ်သူလက်တွေ့နဲ့ပြတဲ့ဟာသူများပူဆွဲလန်းတယ်အဲ့ဒါလဲကျွန်တော်အတူယူစရာကောင်းတဲ့အကြောင်းကိုကျွန်တော်ပြောလို့ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့အထူးသဖြင့်သူရဲ့မိခင်ဖခင်ပါအင်နုကင်နောက်ပြီးတော့သူရဲ့သူတို့ညီကိုမောင်နှမဘယ်နှစ်ယောက်ရှိလဲမသိဘူးကျွန်တော်သိတာတော့9ယောက်10ယောက်လားမသိဘူးပထမဆုံးအနေနဲ့ကျွန်တော်ကဒေါက်တာပဲခေါ်ပါတယ်ဒေါက်တာဒါလ်ပူရဲ့နောက်ပြီးတော့ဦးချင်းလူတိုင်းကဦးချင်းခေါ်တယ်ကျွန်တော်တဲ့အသက်ငယ်မှာလည်းဒေါက်တာဒါပူရဲ့ညီမနော်ကျွန်တော်ကတော့ဦးချင်းပဲခေါ်တယ်ဘာဖြစ်လဲလူတိုင်းကခေါ်တာဟုတ်ကျွန်တော်ကျောင်းနေတော့ကဆွေမြင့်အနောဆွေမြင့်ကိုကျောင်းအုပ်ကြီးဥယာနဲ့ကလည်းအနောဆွေမြင့်တဲ့ဆရာမကြီးဒေါက်တာမြေကလည်းအနောဆွေမြင့်တဲ့ဆိုတော့သူ့ရဲ့အမတော့မဟုတ်ပါဘူးတို့တော်လည်းပဲအဲ့လိုပေါ့ဆိုလူတိုင်းကအနောဆိုတော့ကရင်လူနဲ့အမတော့တဘောဖြစ်လိုက်မယ်တို့တော်လည်းပဲလူတိုင်းကအမဆွေမြင့်အနောဆွေမြင့်ပဲခေါ်ကြအဲ့လိုပေါ့ကျွန်တော်တို့အားလုံးကဦးချင်းပဲခေါ်ပါတယ်အဲ့ချင်းရဲ့နောက်ပြီးတော့ဝုန်ခဲ US မှာရောက်နေပြီနောက်ပြီးတော့ဂျင်းရဲ့မုန်ဆန် US ရောက်တယ်နော်မုန်ဆန်လည်းပဲနောက်ဒီဒီညန်ဟောက်ဒီ AS မှာကျောင်းဆရာမလုပ်တယ်မော်ကွင်းထင်းဖြစ်တယ်ဆရာမဒီဒီနောက်ပြီးတော့စွမ်ပီတော့မောင်နူအဆရှိတဲ့ဖြင့်မိသားစုရင်အားလုံးနဲ့တကွပြီးစုံဆုံတော့ဘူးကျွန်တော်အားပေးချင်ပါတယ်ကျွန်တော်အားပေးမဲ့ခါမှာအခုဘာအန်တို့နုချင်းနုကင်တို့အခုရှိဒီလာတော့မတိကျွန်တော်မကြည့်လိုက်ရဘူးဘာပဲဖြစ်ကျွန်တော်အားပေးချင်ပါတယ်သူတို့လည်းနားလေသဘောပေါက်အောင်ကျွန်တော်တည်တယ်လို့နဲ့အနေငယ်ပြောပြီးတော့ညီကုံချုပ်ပါမယ်သူနီကုံကျန်တော့ပြနာอีมามาอิงไงมาอีลมอีอูพอขัดเต้นละกับปัวอาชีพสงมดีตัวเห็นก็ว่าดินเบลกะโลมูสังกะปีมอกไอเตะเกยสังเบลนาวโซไอหางเนะสังกะปีกุมตั้มปีตักสังกะปีหินะว่าภาษาไนเสพขบปีหินะไอลมสวักดิฮีองนุเสียตักเตะนาสมามาเตะขังลำดังสมามาหังเดนากะจิมาบังอินเลยตุงปุบะฮีจินัดนาโตอาจินาเตเลอาศิเตเฮมเปียวทูอังเกตสักเปตักเตภาษาดาลปูอาดีงาทุงเกตสักเป็นมีกิตัมเป็นเนียทีลำดังสาอิงตูนีบังซงซูมปนังตูเตกัดตักเตมุนดังเตะกัดจังนัสนีว่าจะทุมเด็กจิจังซงจะทุมซงกิอมินตูตุงอาบังเบลจะลีอภัดจิงเด็กตักหินกัดเลยมีเฮมเปวินองยิดองไงสักภาษาดาลปูอลุงสิมหอยมาฮีจิขัดตัวเป็นองเย็นมาสนวมิง
bang hanga lom te khatin pasara pu elo ta bo ka na tua bia le sero ne mu to la lom te khatin ong dong nge ai ve in kenbel a mu to ra ro mo ho bu tu a phe ga ro ton sang mu ta phi de chano a phe me le ton sang ba ve elu so no wa ton sang ta ri ve do do le ve elo ji ta ke ta wen koi chi ro mo ho bu chano pyo lai de tu ta bo ka ne no ong chi tak te ken jong ngai sunina pa en le nukim pen te dim ka pai sima ka ho na ni lo don lo ka chia lo na i pai changa i chi taka ngi tin thu bang ka nge sakte nong thunget bel tang tung pa le kilom chia phat chi tak mang phat ong yi luat manu hi na in alung sim hoi chi taka a hoi hi tua hin mi te gen zang eing pa en pen alung sim hoi dan akam sungai khut me guang leng jong pel lo ding hi chi khong lom te gen bel zamun kai ve tuai changa ke yong dong dena pa sa dal pu sia dal pu ta bo kaun ne chi ta ku te bang chi phi ka hiam chi le ei pawina sakhi api san ang sam chi jong mi chi dana ken gen te na to genin apa te anu te alung sim hoi ma hi tel chi taka ka tel te hi asangam te jong khatik ka thei vi ve hi chi chen na gen kai ve in mi khem pewin dik ong sa ho ong sa tun ke thu bang ong ki gen ding hi le o sa khambung bel apau pa thei khari go ma to akamal lang khari peu chi mai ding in tua bang pa to nya ding ke bang tam vom kholo mai ding kai ve ke le ke ka ki si mo in mi to ka ki te tak te mi te bel hoi thei ma to la ka pa sa dal pu pen mi te it pen ngai pen khat na hi in ai zong ina ai mit mu na bang za tan a hoi zong in pasian mit mu na abel hi chi le salam le lu mu ji lama zong hi thei hi lo thei ai hang pasian min mu na amai lung sim puak zia to pa au asan dan a khau pai dan amu tak te to pa pasianin inok pen leitunga omdin jong pasianin phalnon loin wana la to hi achi dan ma a leitung kol gam hak san na khem pe lung kham taka thuak se lo dingin tol tu lai takin ke ong ma lai tak i mut na khat pe hi thiat zoleng hoi zon te amadin chi khat to pa gel na zo omin te chi khat ngai sun kai ve tuai changa aku matek ada kapten jong bang ta le thu mi tak te lai sang no kamal pasien kamal to iki he nem chiat ding koi ya leitung buk to ma ama lai goi jom unau sangam te mel thik te ko ma chiat zong thang pen warming pa en le nu kim ma zong tu ni bang zan bang thì thế lệ tê đi mong leng tâu nuông mà mày nấy nuông họ nuông mà hiền con mụ gì gì tệ bỏ pi mi tê không nông tụt pi không cam mụ tệ cái giống các agal cái hàng ina na cái wo mày giải na na kinh ngại suning tua hiền tâu pa thu mà to na ki hệ nè mon la tê pa en tê nu kim tên thuông gen tak chiang to lệ punowi nong gen tak tê ô en ít mà ấy bé kilo mi khem pen ông ít sakia ấy sang ấy do tâu pa i bút khuẩn pia hi tê hít tâu pa gel na thu thu en tel zo lo hi te to ta ki he nem chiat ni chin pa en bangin thang piak tak te ei mi pi te a ding ina thang a huai sama ma ing lung sim jong hoi sang thuak zo thuak siam sa ing toi te khalam tua ei te ke bangi thapiak ding le he nep ding hilowa ama kamal to ken he nep na tam pi tak nanga zo hing chi tua khat jong gen nuaming a hang ada akap te kong mu tak te cái dòng cả khi túi nanak luôn mà tu tung băng bel gim chỉ tak gim cả khi túi tắm luang lua in pusuak gel kanap teng ni to khi te khi túi nul to teng lut gel chỉ băng zan băng thuak zo ma lo hi ai dòng ina no nu le pa te unau sangam te kong et tak te ken than dim gel ka hi manin to zong thum mi hi na ha nga i phat tuam na i ham phat na hi chi na mu ing tuai manin tha atop na tha kong piang no pa nana zau hiam nana tel di hiam thei kengina pp zo zo sung sung te khong phadia kina tha kong piang nop na nobel tu nungak tangwal ding hita lai tan zong aneu pen bang bang chian hem ko mangdong man kengin tan sai tan ya tan kwa khong zo himai nu chin ham phalelu te chi khat bahayam chila unau sangam mel thei te gam dang a zongom akwa ma chiat ong pan pi ding zong om zana sia om puya bangin
bang chi hiam chile pasa dal pu alung sim hoi lama amain US katun na ding pen amang nu pang vai hom sakin ainu katun la ya chi khong gen ina ya pp te zo te sung te zong ka hi thei zaina ken zong na hu ding hing chi ama khan chet ong piak bang te ka ngai su tak te sia dal pu te lung sim hoi na ha nga ta te thu pha ding pasien ong gel sak tok tok dena kong chi ma banga ke ong ma lai takin to ngak na pele hi lek tung kol gam buai na khem pu pan ama lung kham non lo ding in ata teng la ken ama makai sang makai zo lai tham di hi na makai zo lai di hi chi to pan mu a hi mana a hoi pe nang gel sakin te chi lamina ong na se saking ei na sang siam wa na sang siam ke zomuna ken tua ranin na tuan maing to pan in sum bang kwa pa ong se min to pang se mina hi le i vai hem pe lung khamak sat na khem pe to pan ong tui suak sak dinga ni khat ni te nào te ta te ong khang to dinga mi te no yom lo dinga to pan ong lam sang ding hi chi khat pen kha mit to ka te mu khol ka imanin nak bi takina tha ka nga hi toy te no u naw pen aqua machiat tha ong pen warming to le nu hao nu zong tha pen wam ma ing tu lai tak na za ama dam lo chi hangin ong na za thei bang hin le nui ke ding nui sak ke warming bang yam chi le ai nu ka gi lai wa ken chiam ni gen lai cham lo na nang na lom pa to ke nung lup khap sang mok ke bel lao pian kai mo na lom pa pen ka chi le aba ha lao jen ding no hi za ta ki ngai ong chi na ka lai sai a khut me to khat ve yong sun le nak nan ma ko koi ke hi dong pa chen nuam lua khi tui luang liang gil vun na liang nui ke ye ve to khi tak te tua bel song lo ka tu khop chiang ba mo ka tan mul pen ong ki dok zia je na ki po sak ke ke jong abang a chi he na ka hi le ama khe pen ka ke khen wa na lu sakin a khe pi le ein i khut pi le hi khut main na ho i lon banga a khe pi zom pen ni na ka chimul ten na len in to pet ong bo sak pa e tak lo maตัวของกะเกนเลยนะร้องป้าด่านที่บางทีเจเนนั่งน้องลูกขบปีสังนบเย็นถ่วงเสาดิ่งหม้อกัดเจเลยจานถ้าไปคิดตุยหลวงเรื่องอันนุยเกยเวตัวเห็นตัวของมังสุดปีเกยไม้แรงอามาเสียมาหาวนูเป็นอนุอัมมานาดานจีน่าเห็นเน็บนาไล่หาตาดานกะเกนต่ำจีง่ายสุดเพียริตัวน่ะหาวนูทรงปังให้ทรงนี่นะตัวน่ะมีต่ำปิดtakin mi zali bangin thung king et sakai ve haw nu jong mo to pan I thung en nang don nak le ong dam ding aso lawang dam ding ta te to nuam taka to pan ong makai dinga to pai na pasalong hi ding na to pang hi ding ang makai dinga lung kham lo zai taka to pan ong makai ding hi manin tua zong thana la in chin haw nu bang atuam velina kam avai khang nuam lu hing tua hin tu ni ke kong thapiak thei pen tua teng hi sak ni in ada akap hitui luang siadal pu hau nu te bang cheng nu sian na hanga alom nu ai ma hau nu te le ata teng le pa en te nu kim te le dena unau sangam siadal pu lai guizom khem pe le pu te mel the khem pe to pa pasian kiang pana he nep na thu pa hu pa kha siang tho ichi pen eite ong he nem ida hunang he nem thang pia pasian ina no tengom pian la tua khasiang tho pasian to pa so lai takin bang chi hiam chi le to pa yesu so lai na Emmanuel pasian chi tua Emmanuelin no teng to eiteng to ong Emmanuel hen la eite to ongom khom hen la hitui hem pe ong nul sakin atakin thaong guan ta hen to pa nong nu se ke ta hen no zong tua ma to pa ma amuang zo ton tung ding ina na han chiamun ko zong hitui kaluan ke hangin tua banga thang pe son hi no tung panong tha ka nganau tampi ta om chi ong thei sak no ming tunin Emmanuel pasianin eite ong Emmanuel ta hen ong gwal zo pi ta hen hitui hem pe da na hitui hem pe ong nul sak ta hen chin atken atom naตัวเต็งตัวทางเปียหินิงลุงดำทุกอย่างขวัญน้องเปียกุลุงดำเสียทางบอยเตจีจุดเด่นมาเลยจนเนี่ยเสร็จปีแล้วเลี้ยลูมันนี่เท่านั้นผู้ป่าวตองเองเช่นพิมพ์เนี่ยปีเราตัวปีเราเนี่ยสิทธิ์รำจูนพาสต้าสเตนลีชิดปีเราเนี่ยนิยมปีพาสต้าสเตนลีชิด
အခုချိန်မှာကျွန်တော်နဲ့လေလုံးမနေပြီးတော့ပူပေါတောင်ပြီးတော့ pasta sandwich ပြီးတော့စီအောင်မယ်ဆိုရင်ညံပြီးကျွန်တော်နဲ့ဆက်လက်ပြီးတော့ပြောကြပြီးဝင်ကျွန်တော်တင်ပြလိုပါတယ်ပြီးတော့ US ဘက်မှာလည်းနည်းနည်းအချိန်တော့12နာရီတနာရီလောက်ကြော်ပြီးတဲ့နဲ့ဖြစ်တော့ကြောင်းကျွန်နေနဲ့အချိန်ကိုနည်းနည်းလေးတက်နိုင်တဲ့မြတ်ခြုံပြီးတော့တင်ပြစီလိုပါတယ်ပြောကြစီလိုပါတယ်အခုချိန်မှာပူပေါတောင်အချိန်ပြကြပါစို့Cái bao gel luôn nghe mấy thế? Cái bao gel nghe mấy thế? Cái bao gel nó. Ngã mấy thế? Ngã mấy? Nó bây, như là, hôm đó mà khăn ngã thấy như là, tôi nó sẽ ở đó to cái sai, cái cái nộp tấm pi. Kim Yêu Hang Hong Ki Pako Pu Bao. Ama nu le pe nu au na hui na he banga kun pha kan na rin pe pen kan eu tu wa ke panina akhang khom khat ka ku mu jong ke hala loina u na banga om khom asang ka pasian de na ki piang ma sia pen ke to khang khom ina ka ki mel the da nu ong gen pak leng azi api mi mi panong cha chiang ina terim ong tun tadi mau poya bol ni bang ina zana gya kina kani wa lai tak de chi hina ke lai tak zen teng ina azan ba gya hina ang to mi phadiak akhang khoma ma khat kai na tu ni nam ge no ming tu ina bang hunai hun phak nga thina dina asangam nu ong hekina meseng khakin nage noble chi chang ina nam mangina bek tham lo chamen ten zong hi bang hunai hun phanang piang manak pi takina kalungdam Turina ibang kun ka ke nate sunga kamu khak pol khat kamu thak tinei umung ai zongina udalte uniang te zongina ung khek te ung lek te ai zongina singneu te zongina ung boi te zongina komu changina abei sa hun khom phokina na no te tom khoma bang to ken kalung nom toma ma hi chin am benom Tunina hibang hunoi hun pha kang sunga sau piong gen do lo ring ba yam chi la ke jong abe sa kha khat sung tang I tulai taka alang na anga hina tun adam ka ngina ko jong ating lo atung zo phalo hi Tunina hibang hunoi hun chap pha sunga ka gen dop thuina udao pen dana amang no chen na to ke saina ka ngai su chen thakhat thungina thau thang khak to akibat hangina na khem pe pasiani na bai homina I terima inha hitale zangkonga ama long to kisai jong na khem pe jong to pan lem sak bek tham lo hi zum ma jong tu tan vei bang zom to thiam na te ka ngai su chiang ina pasiani na haksan na dana lung kham na sin kham na te kom kala ong ma pin kal swan pi ina ahoi pen le atat atapa tung tanga na khem pe akilom takam kauson pi na te kamu changina pasian he pi na tak takhi china to patunga lungdam ko ingbek tham loina danak ve te laka dena ke maya gen te ma bangina pasian ongit ait mi tampi tak ngwanina tampi tak hi tui luanginam na jong kamu changina pi takina ke ka hi tui bang kang to mina Hiza ta ka sangam pang ki ti mo chi na ke bang nang tang to ma mai mi asi ve na ve te kom kala pasien hiza ta ko ungit di ko ong mel thei di kong lai na di kong ka pi di mi tam pi tak ke bang koi bek tham loin leitunga pasien tu sungma nop sang na pasien tu sungma na se ma pasien na di na ki pia te ma mi ham pha pen te sunga hi ko dal pen zong aki piang na tham loina achin waila te hwaima mai pasien na asep na te sunga pau ban o hel wa chi tak taka sep na te bang kazak changina ke bang ang tang ma mai na ki pang ma mahing ile tunga mi tam pi takin pasien na sem ve lung leitung athu tuam le
hoi lo na te to ahun te be sakhima tle hi ama I tung tang banga pasiani na lungkim huai tak le ang tan huai tak le ke pa huai taka hi banga ama hun nu nong bang izat the na bang kanga isu chengina pasian thu pa sang ma mahi china turina da na ka na kom kala ka ki he ne na kang tan na tunin ke no ming tunina anot siat sangam ule na nu da pate ma men turina eite pe ni khat ni chang ama kyang azwan di hanga hi leitung pen yet chang ina I kamma ma azong lungmon huai non lo ina na tan na te ma zong lungmon ho het lo I khon te song ina I leitung kyo om zia te ma zong lungmon ho het lo ni khat ni chang ina ama kyang pen zuan bai khama ma di hi na te song tunin da na kom kala thai la din na ki takin huai sai turina inun tang na te sunga pasiani nei khak pasiana I khak sana gen the na te kom kala pasianin I chiang abei sa hun te song go zo pi ma mas pa hun te song to pan te e te go zo pi lai hi chi na tunina hala khat ki han thon le ki he nem no mang tunina hi bang punoi hun pha ka nga theina kang tan na le kalung dam na le ka thanga na le dana kom kala ke le ke tha ki pe ni bang thu gen na ka nga theina kan wam na teng ti teng to han thon na chi dia mo thu gen na ong nei the hi ni kalung dam ma mai thang boi tunga ping ni le Sisu den mare akuna Reverend Pautong fitတယ်နော် Reverend ဖြစ်ပါတယ် EBC မှာသူနေနဲ့ဖျားမှုတော့ဆောင်ပါတယ် EBC အတင်းတော်မှာသူပေါ့သူစီစုတင်တယ်ခုချိန်မှာ Stanley ရှိလာမသိဘူးနော်သူကလည်းအဲ့တုန်းကBrooklyn မှာတူနေခဲ့တဲ့ဆရာဆိုတော့အမှုတော်ဆောင်တဲ့အချိန်တုန်းကသူလည်းပြောစီအနေများရှိမယ်ထင်တယ်သူအချိန်ပေးကြပါစို့ ကျေးဇူးတင်ပါတယ်ကျွန်တော်ဆရာရဲ့ funeral program လေးကိုတင်ဆက်တဲ့အချိန်မှာကျွန်တော် Los Angeles မှာရှိပါတယ်အိမ်ပြန်မရောက်သေးပါဘူး2နာရီကျော်လောက်ကားမောင်းပါတယ်အိမ်အခုပြန်ရောက်လာတဲ့အခါမှာပဲကျွန်တော် Zoom ဖွင့်ရတာဖြစ်ပါတယ်ကျွန်တော်ရှာတာဆုံးသွားတာကြားတာနဲ့ပေါ့နော်စိတ်ထဲမှာတော့မိတ်ဆွေတငယ်ချင်းလည်းဖြစ်တယ်အိမ်ကြီးချင်းလည်းဖြစ်တယ်ပေါ့နော်အတူတူလည်းဘုရားတခင်အမှုတော်ထဲမှာလုပ်ခွင့်ဆောင်ဖို့ဖြစ်တဲ့အခါကျတော့စိတ်ထိခိုက်မှုခံစားပါတယ်ကျွန်တော်တို့အတင်းတော်မှာရှိတဲ့သူလုပ်ဖို့ဆောင်ဘက်ဒီအားလုံးပေါ့နော်စိတ်ထိခိုက်ကြတယ်ကျွန်တော်တို့လည်းပဲစိတ်ထိခိုက်မှုကိုခံစားရပါတယ်တခင်ယေရှုခရစ်တော်ရဲ့ဂရုတော်တွေဒါမရှိဘူးဆိုရင်ကျွန်တော်တို့အဲ့ဒီမှာရင်ပတ်တီးပြီးတော့ငိုကြဖို့ပဲရှိတော့တယ်ကျွန်တော်တို့ရဲ့ဆုံးရှုံးမှုအကြီးကြီးဖြစ်သွားပြီပေါ့နော်သို့တော်လည်းပဲခရစ်တော်ရဲ့ဂရိစကားတွေကြောင့်ဒါကျွန်တော်တို့ကထိန်းထိန်းသိမ်းသိမ်းနဲ့မျှော်လင့်ချက်ရှိတဲ့ပုဂ္ဂိုလ်များအနေနဲ့ကျွန်တော်တို့အခုစကားပြောနိုင်ကြပါဖြစ်ပါတယ်ဘုရားကိုကျေးဇူးတင်ပါတယ်ကျွန်တော်ဘုရားကိုအရန်ကျေးဇူးတင်တယ်ကျွန်တော်တို့အသင်းတော်အတွက်ပေါ့နော်အမတာမစံနမူနာကောင်းဖြစ်ပါတယ်အမှုတော်မှာလည်းပဲတစ္ဆာရှိစွာနဲ့ထမ်းဆောင်ခဲ့ပြီးတော့အမတာအတူယူစရာကောင်းတဲ့ပုဂ္ဂိုလ်ကြီးလည်းပဲဖြစ်ပါတယ်လူတိုင်းကိုလည်းသူဝေမျှခဲ့တဲ့အရာတွေဟာခရစ်တော်ရဲ့ဇေယျဖြစ်တဲ့ဘုရားရဲ့ဇေယျဖြစ်တဲ့မေတ္တာတွေပဲဖြစ်တဲ့အတွက်ကြောင့်ဒီနေ့သူဘလောက်တောင်မှလူတွေကိုချစ်ခင်တယ်ဆိုတဲ့အကြောင်းတွေပေါ်ပြခဲ့တယ်လို့ကျွန်တော်တို့မိသားစုကလည်းသူအမတန်ချစ်ပါတယ်ကျွန်တော်တို့သူ့ရဲ့အသက်လည်းအများကြီးကြီးရဆိုတဲ့အခါကျတော့ကျွန်တော်တို့တော့တိတ်ပြောင်းနေနောက်တာတော့မရှိဘူးကျွန်တော်လည်းတိတ်မပြောင်းတတ်မနောက်တတ်တော့လေဒါတို့ကျွန်တော်တွေ့တဲ့အခါမှာအမြဲတမ်းပဲပြင်လို့နှုတ်ဆက်လေးရှိပါတယ်ဆရာကြီးကောင်းတော့နဲ့ခင်ပါလို့ကျွန်တော်အမြဲတမ်းပြင်လို့နှုတ်ဆက်ပါတယ်အနီးနားချင်းလည်းဖြစ်တဲ့အခါကျအမြဲတမ်းသူကတငယ်ချင်းတွေတို့ရည်စရာပြောတတ်တယ်ပေါ့နော်ကျွန်တော်လည်းရီမောခဲ့ရတဲ့အထက်မှာပါပါတယ်နောက်ပြီးဆရာအတွက်ကျွန်တော်မမေ့နိုင်တာလေးရလို့ဆရာဘယ်မှာသွားသူကဒီသူ့ရဲ့ဒီမုတ်ချိတ်ပေါ့နော်ရှိတာမရှိတာဘေးချိတ်ဒီနှခမ်းမွေးလေးတွေရှိတာမရှိတာဘေးချိတ်စကားနာလေးတစ်ခုနဲ့အမြဲတမ်းသူအဲ့ဒါဒီလိုပဲနှုတ်နေတဲ့အခါကျတော့ကျွန်တော်တို့အတင်းတော်အတွက်လည်းပဲဥစာကနာလို့ပေါ့နော်ဒီအဲ့လိုဖြစ်ပါတယ်အမြဲတမ်းသူကအဲ့လိုပဲ
Sagana little Kune, Bill machine, Nakamuri, the motion with no needed Kajaro, General Attendant of the Usakana Bono, he's a little Emerton looked up at it. General Mamina Mabu, Midazu to Emerton Tamushi, Pia less on Piepare, General Attendant of the Pia less on Pitalu, Amuro sound, Peter Locos on which General Alum Galebe, Pia Chimare less Homa, to a young Gigi, a ya leve general. Ematama Yungijel, Pienta Nepoku, Pibare, Lu Namuna Sabe Shibare, getting Yamelu, Yamelu. General Yongi, Shia, Shawnanga, and Mudorema, 2 years second move, 2 at this Shimuri, 2 year Mita, we near get it, or what the Dali Gia Kaja, the concrete way Vero Gilu, getting Jinha, Mocha Yabi, Shure, Yongi Janet, Rudy Ha. To a body, Piatangevare, the Yenzune de Mesurale, the Romachau Babu, Mishuta Kamesurale, Machau Babu, Louis Dana Lenin attack Kamesurale, Machau Babu, the Roman Hiolinja, a big Yungi Pina, getting Yame Poku, Pity, so Yongi Biro, the time out, this are she's one, the return of Tambadu, General Mesri, General Asian Pibare, the T, the Arkan Muro, this are she's what Tanson, Twagere. General Sanamuna, you like the Pogo to Upipiro, getting Jin Halebe, to the Chavare, General Kanzami Vare, a general to a Giziale de Cupono, General Sanidega, General the Health Department, Shamaji, the Petrine to a little de Kajaro, a Mabono, the show Lunari, General Ema, Corbiro Tabare. Shamayi to the Tuli and your judge at Taimave, General Tabawa, Nina Kudia Kacharo, General Sanide, Ematama, Sekabare, Edo Lara Lunari, General achieve me through Asales, Chile, Sabono, the natural remedies in a sheep, the Logia Kacharo, General Sanide, Amina, sorry solution, a my juicery, blendery, point below to Hilary Kacharo, Atanga Chira. Sia a net needed Shagaro, a net needed Sureka Jaro, Siane Shagaro about Biole, so General Sia Libono, Matiali. General Amar, or Aya Tabu knows a Malubu, Siaji, Ustan in Samato, Daniel, and one knows and no tapi vare should be blended than a juicy than lady, knows it and in it, through me the Hazu, Yemosia Libono, knows it clearly through the board happy of General. Easily, we may have about Matia Liba. General in it all, Shajigo, Goyure, Dilu Shajimi, General, look for someone in a Yashi, a great job. General Attendo, and Inele and Madama Goyubare, being Razun in Madame Goyu at the Pagan, people, Wanda Shakaro, Majagema, Piatias, Sagapio Pipare, a good Kakalan, a Mimu Piti Kajaro, General Lila Mibare. We had can be enjoyed illusion and Madame Josia down it, Piluka, and now yoga, Suji, Yolama, Pipare, General Muji and Mume, Biva, so I go American Pidon Suma Bono, Mume, money, the yoga, my people, Muji, my pipa, young malady, Pipali me, Muji, my manly, my bono, Muji, my Povio, General Chica Shana, Pomiana, Dule, Kajaro. Muji and Biro, General, 12 Biro, no, Yam, Chin Yabi, look, Rimia Pitra, General Edward Kanzami. Now, set Biro, the Celebiro, Sibisi than the Junior Umaba, Tabawa Bitan, Pobu Chilam, Domaba, and Nayoga, the Pobu Chilamo, the COVID-19 and the Palapcha, set one Matibu, Dada Pin and Nayoga, the Pala Umati, to the General Macy, Sally Dati, Kanzazia, Malurova. Majagin the King could have Yome Saga, little Cooper. Tadu, this I she don't get back down. Then you can send Tari, getting Jingo, Quinzava, so that time the Shadaku, sounding be Pipare, Manapanya Shadaku, the Yinumava, General Alo, Preto yet. Grisavine, Aju Bido, Shadabu shouted General Leve, now soon to get to this Shishime, Shavlam Dango, Shadabu Midaro with the we jin apin Shadabu General Combia, Yabale, to Midazu to the Combia, Yabale. When I general Shaji Ukapian and Pure the way,
chẳng cái mình đã dùng được cho nó sẽ là được biến ta bây giờ ya nó cho nó từ lâu này về cho nó phải như con chụp bài đấy chỉ dùng cái máyကျေးဇူးအများကြီးတင်ပါတယ်ဆရာကြီးပါစတာစတန်လီချစ်တာနေပြီးတော့ဒီလိုမျိုးဂုဏ်ပြုစကားပြောသွားတာကျွန်တော်ဂုဏ်ယူပါတယ်ပါစတာစတန်လီချစ်ဟာဆိုရင်တော့ကျွန်တော်ဒီ Union မှာ Sabbath School Department မှာ Director အနေနဲ့အမှုတော်ဆောင်ပြီးမှပင်စင်စားတော့တဲ့ဆရာကြီးဖြစ်ပါတယ်သူအခုချိန်မှာအမေရိကနေပြီးတော့သူနေပြီးတော့ဒီညဘယ်တော့ပဲနဲ့ပါစတာဒါပူရဲ့ဒီနောက်ဆုံးအချိန်လေးမှာသူဒီလိုမျိုးအချိန်ပြနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုချိန်မှာကျွန်တော်ညံပြီးကိုအချိန်ပြပါတယ်သမီးကတော့ချင်းလိုပဲပြောပြရကပဒါဟိဘငါနန္နာဟာငါองสิวัดจีเป็นกษักจังกะลุงสิมนัลวะอามาเฮยเป็นอามาเอ็นะสอดเบบีกุมนี้ว่าวังอมไปเลยกะอมสุงเต็งยังกงอ่ะนาเสพสงกะตัวสุจังอมนาดิงอมโลยนะกะปดากันวาวเตตุสยามลางอ่ะอามาเอ็นะอมคาสอดเบบีตักอามาเอ็นะตันนูดันเนียนมากะปดาเตกันวาวเตอินองยินมาเมาthì lớn ông nó sẽ lăng phần dọc cho dàn tháp bay ý một thế vậy rồi nè các bạn đó biết dừng sang đi đó khốn bò như gì đó là cái bạn lần lượt thế có bị lạ có bị lạ có dọc chưa dọc nó không là bảo vậy như mau tôi ngại đúng năm rồi hỏi ta ca câu đèn đâu ra các bạn đào có tôm nào các cái mũ khá vô trần vào December khai in cắt vợ cái tọa ở cho các in cái tọa nào vợ ông khai nè hướng nhật sạc tọa bên các cái mũ nó đi mũ sạc hết ông nó định này là mau in các bạn hát tú là cái đau sung sung thế cái đau sung sung cái đau bì bì đâu anh đã vào bợ này các bạn cái sống sống thế rồi các bạn đã tuy là cậu dùng tình vẹn các bạn đã hệ làm dùng khát về sống ra nghề kiếm nè chúng nó làm mà vậy tay nắng bò nắng cái này kèm tổ quá mà anh ông bay bị ông bò bị chăng mà anh ăn ngoan toàn ra đồng ta nung lên mà anh nghiệt các bạn đào tung ạ cả lùng đâm cậu đến không nó mà mày ấy là các ông dùng khát về bằng cái gì nó loài giàn à ấy bỏ nên thùng bằng ý muốn lông liền à cậu mang cậu ông bay ông bị kepada longit no dan kepada patunga ahoy na te khat kalong sim suang swam dau na lung tang na lo kepada tunga khat bai ma lo lung dam wa kepada hoi ta ka lo chi the lo tua panga amma nang no sa chang gen kapan cái xiết loài tua bằng cái gen khỏi đồng giá tê dung lùng đăng cặp đào to như khăn ní tô phá công kiệt trăng thì một kiệt đinh nhân làm nên những lùng đăngဆရာသားကိုတတိယတဲ့အကြောင်းကျေးဇူးတင်တဲ့အကြောင်းကိုပြောကြားပြီးသွားတဲ့ညံပေးကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ဆရာသားရဲ့
စရာကိုတရိယာကျောင်းပါစတာပုတရိယာကျောင်းပြောမယ်ဆိုရင်တော့ကျွန်တော်ဒီမှာရှိတဲ့လူအယောက်စီတဲ့ကပြောချင်မှာဖြစ်ပါတယ်ဒါပေမဲ့လည်းအမေရိကန်ဖက်မှာလည်းသူတို့အမျိုးတွေအဓိကအရာညနဲ့နေတယ်ကျွန်တော်ဒီမြန်မာပြည်အနေနဲ့နေ့လေစနိုင်း46ဖြစ်သွားပြီကျွန်တော်ညနေ9နာရီမှာလည်းအစီအစဉ်ဒီ Zoom မတိုင်းပဲရှိထားတယ်ဆိုတော့ကျွန်တော်အစီအစဉ်ကိုဒီမှာပဲခဏလေးရက်တော့ဖို့ကျွန်တော်မေတ္တာရပ်ခံလိုပါတယ်ထို့တကြောင်ကျွန်တော်ဒီမှာရောက်ရှိလာတဲ့ဒီမှာပါစတာဒါရဲ့နောက်ဆုံးခရီးမှာကြွရောက်လာတဲ့ချစ်တဲ့တကယ်ချင်းများဆရာဆရာမများအမျိုးများအားလုံးအထူးကျေးဇူးတင်ကြောင်းကျွန်တော်ပြောကြားလိုတယ်ဒီညနေမှာလည်းစီစဉ်ရှိမယ်ဖြစ်တဲ့ကြောင်းစကားမပြောရသေးတဲ့သူများလည်းစကားပြောခွင့်ပေးမှာဖြစ်ပါတယ်ဒါကြောင့်စိတ်တိုင်းမကြနဲ့ကျွန်တော်ဘာကြောင့်အချိန်မပေးတာလဲမဲဆေ့ပွေးတာနဲ့ဘာဖြစ်လို့မခေါ်တာလဲဆိုတဲ့ဟာလည်းရှိကောင်းရှိနိုင်ပါတယ်ကျွန်တော်မဲဆေ့လည်းတခါတလေအကုန်လုံးမဖတ်နိုင်မတွေ့အားတာလည်းရှိတယ်ဆိုတော့အားလုံးခွင့်လို့ပေးပါစကားပြောမှဆိုမှများရှင်းလဲခွင့်လို့ပေးကြပါဆိုပြီးကျွန်တော်ဒီကနေ့မေတ္တာရပ်ခံချင်ပါတယ်ကျွန်တော်ဒီနောက်ဆုံးအနေနဲ့ကျန်ရည်သူမိသားစုတော့အတွက်တော်၎င်းအဓိကတော့ဟောင်းတို့တဲ့စုတောင်းပြီးနဲ့ကျွန်တော်ဒီအစီအစဉ်ကိုရပ်ဖို့ရန်ကျွန်တော်မေတ္တာရပ်ခံချင်ပါတယ်ဆိုတော့ဒီမှာရှိတဲ့ကျွန်တော်ဆရာကြီးထဲမှာခုနကျွန်တော်နောက်ဆုံးစကားပြောသွားတဲ့ပါစတာစပင်ချစ်ကိုနောက်ဆုံးစုတောင်းပြီးဖို့ရန်ကျွန်တော်မေတ္တာရပ်ခံလိုပါတယ်ဆိုတော့အားလုံးတယောက်နဲ့တယောက်နားလည်ပေးဖို့ကျွန်တော်မေတ္တာရပ်ခံလိုပါတယ်အခုချိန်မှာဆရာကြီးစုမတောင်းခင်ကျွန်တော်တစ်ခေါက်ပြန်ပြောဖို့ကဒီညနေ9နာရီမှာမြန်မာနိုင်ငံမြန်မာထိုင်းပေါ်နဲ့မြန်မာစံတော်ချိန်9နာရီည9နာရီမှာအစီအစဉ်ရှိမယ်ကျွန်တော်မြန်မာနိုင်ငံကျွန်တော်ယူနီယံဌာနချုပ်မှာတွင်ကြီးမှုချုပ်တိတ်ခါတော့ဆရာကြီးပါစတာကယ်လီပြန်အနေပြီးတော့သူတရားဒီဒနာဟောပြောသွားမှာဖြစ်ပါတယ်အဲ့ဒီချိန်မှာတကယ်လို့များတခြင်းအဖြစ်ကျွန်တော်အရန်ပါဝင်ခြင်းနဲ့ကျွန်မပါဝင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ကို message ပို့ပါတနေရာအနေပြီးတော့ကျွန်တော်ဆက်ပြီးတော့နေဆရာဆရာမဖြစ်အမျိုးတွေနဲ့ကျွန်တော်ကို Viber ဖြစ် Messenger ဖြစ်ပို့ချပါကျွန်တော်အစင်ပြောင်းစီစဉ်ပါမယ်ဆိုပြီးတော့ကျွန်တော်ပြောကြားလိုပါတယ် Zoom မှာတော့ဒီ Zoom နံပါတ်နဲ့ဒီ pass code ပဲဖြစ်ပါတယ်အားလုံးကျေးဇူးတင်တဲ့ခုဆရာကြီးဆုတောင်းပေးခွင့်ဆရာကြီးကိုအချိန်ပေးပါတယ်ကျွန်တော်တို့ဆုတောင်းကြရအောင်နော်ကောင်းကင်ဘုံမှာရှိတော်မူသောအဖေဒီနေ့ကျွန်တော်တို့ရဲ့အင်မတန်ချစ်တဲ့ကျွန်တော်တို့အသင်းတော်ကြီးအတွက်ဘုရားသခင်ပေးတဲ့လက်ဆောင်ရှမအောင်တို့အတွက်ဘုရားသခင်ပေးတဲ့လက်ဆောင်ကျွန်တော်တို့ရဲ့လုပ်ဖို့ဆောင်တဲ့များအတွက်ဘုရားသခင်ပေးတဲ့လက်ဆောင်วันที่ป่วยกิเกมเฮียลกินကျွန်တော်တို့ဒီအကြောင်းအရာကိုဆင်ခြင်မိတဲ့အခါကျတော့မာရီနဲ့မာသာဘုံတို့လူရှိပြတော်လည်းပဲနာကျန်ကျွန်တော်တို့လည်းပဲဝန်နဲ့ခြေခွဲပြီးတော့လည်းကြာကြရပါလေကြပြီမဲ့လို့သခင်ယေရှုပြတော်ကတကယ်ပြောခဲ့ပါလေအသက်ကိုပြီးတာကသူပြီးတာပါသူဒီကျူကာဒီအိတ်ဆက်နားနေတယ်ပဲဘုရားကိုရှိတဲ့ဒီအတွက်တော်မျိုးလေးရှိပါလေလာဇူနမ်နွမ်လိုဘာချင်ဟာဇာပြလိုက်ကြပါလာလိုက်တာရေးထားပါလေကျွန်တော်တို့ဆုတောင်းနေစိတ်ဆန္ဒရှိတဲ့အတိုင်းပဲယောက်ျားကိုမြင်ချင်တယ်ယောက်ျားနဲ့ဆက်ပြီးတော့အလုပ်လုပ်ချင်တဲ့အခါကျတော့ဇန်ခွန်မြာကျွန်တော်ရှိတောင်းပါတယ်ရောက်စီတိုင်းရှိတောင်းပေးတယ်ဒီကလာရှိတောင်းတယ်ကျွန်တော်တို့ American ပြည်တော်စု New Zealand Australia ပြီးတော့ကလမ်ပီမြာလ
linh là hoài tâm chiang Giêsu in kỳ hồng kê mia hắc sa dễ cắt thuốc lại ta kinh gian tôn tung khi tùy loan na tô hồng hòn đi ôm lâu cả đã lại ta kinh Giêsu in kê hồng kê mia hồng kê mi kén ca thầy ca đà na hồng cuộc bi su li nông loam lâu in ra na lao hoài lại ta không gùng ban hồng kê ý tê tô mang pha kỳ bia in lung khăm lung tăng nát bê chia tàu pa in cây băng trên hồng mù điam Giêsu in cây